ပေါင်းမင်္ဂလာပါ Audio by Mi Channel မှာကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့ Channel လေးကိုလာရောက်နားတော်တာဆင်ကြတဲ့မိတ်ဆွေများစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေခင်ဗျာဆရာတင်ခရာဇာရေးသားတဲ့ပိုက်ထုတ်မပြတ်ထိုရက်ဝဲဆိုတဲ့ဂုံးမောင်ခေရာဇဝင်ဝတ္ထုတော်လေးကိုကျွန်တော်တင်ဆက်မှာဖြစ်ပါတယ်နားတော်တာဆင်ကြပါခင်ဗျာပိုက်ထုတ်မပြတ်ထိုရက်ဝဲဒီစကြိမ်သူတို့ဤခီးကစစ်ချီခြင်းလည်းမဟုတ်အလဲပက်လည်းမဟုတ်အကြောင်းကိစ္စရှိသည်လည်းမဟုတ်အကြောင်းမရှိဥဒိယမယ်လည်းမဟုတ်တော့မိတို့ကောင်းစဉ်တက်ရမည်မသိသည့်ခရီးဟုသာဆိုရကြည်တော်မည်အဘဲကြောင့်ဆိုသောအထင်ကရမျိုးရွာနေရာများမှရှောင်ကွင်း၍တောကျူအုံကြားအစွန်အဖျားမှသည်မထင်မရှားရွာတိမ်တောချောင်များသို့ဥတီနေခြင်းကြောင့်ပင်စားကြီးဖြစ်သောရွာများသို့တိုင်ဝင်ခြင်းမရှိအနီးမှပန်းနိုင်မှလည်းအမည်မသိသေးသောတောင်ပေါ်ခေါင်ပြားရက်ရွာများသို့ပင်ဖြစ်၏တို့ဖြစ်လျင်မိသူကိုရည်၍ဤခီအားရှောက်လန်းခဲ့ကြပါသည်နီတတ်မှုလက်ရဘလို့မှလွဲ၍မိသူမှတီအံ့မိမထင်သူကလည်းတတ်သားများကိုမပြောမေရယာကြီးဤလှိုးဝဲအမိန်တော်ဖြစ်နိုင်သောကြောင့်မိသူမှလည်းမမေ့ဝင်မေရီဆန်လာသောခီးစဉ်တစ်ခုပေတဲ့တတ်မှုပြောသည်ဖြင့်ခီးထွက်ကျိုးခဲ့ပြီးကိုမူအာလုံးတီးခဲ့ကြပြီဘယ်အထိတော်ရမည်ဖြစ်စေပျော်ပျော်ကြီးတိုက်မိသူကြီးများသာဖြစ်သည်ဖြင့်အဆုံးကိုမတိကြစေကမူဂယုဆိုင်မိသူမပါကြီးသူတို့အာလုံးကဲမမြင်လက်မမြင်ပင်လေတဲ့ရောက်နေကြလျင်ပင်အပူပင်မထားဆက်လက်လှော့ခတ်သွားလိမ့်မည်သာယခုတော့ပင်လေပင်မဟုတ်ဘဲကြည်လျာတောင်စင်အထက်ထက်တောကြီးနဲ့နဲ့စိမ့်စိမ့်ညွတ်ညွတ်မိုင်းမိုင်းပြန်ပြန်ကြီးနေနေရသည့်အလယ်၌ရောက်နေကြသည်လမ်းပြရွာသာတော်သမဇော်မှန်ဟူသောကချင်လာဂျင်းဖော်လာမကွဲပြားသူတဦးကမြမစကားမတက်တက်နှင့်အဘယ်ရက်သို့ခေါ်ဆောင်သွားနိုင်မှမသိသည့်နောက်သို့လိုက်နေကြခြင်းပင်လည်းဖြစ်သည်တက်မှုသူ့ကိုငှားစဉ်ကလေးကဝေးလံခေါင်တည်၍အရောက်အပေါက်မရှိအောင်ခီးလမ်းပန်းခက်ခဲလာသောတောင်ပေါ်ကြီးရွာများသို့သွားလိုသည်ဟုသာဆိုခဲ့ရာသူတို့တက်မှုကိုယ်တိုင်ပင်မိတိနေရာအထိသွားမည်ကိုမသိသေးဟုယူဆရလေသည်အမှန်တော့လမ်းပြဇောမန်သည်လဲထိုတောင်ပေါ်ဒေသများအနှက်ရောက်ဖူးသည်သောမဟုတ်ချေအချို့ကိုကြာဘူးနဝအချို့ကတစ်ကြိမ်နှစ်ကြိမ်အချို့မှာမျက်မှန်းနဲ့ရမ်း၍အချို့တွင်မူသူကိုယ်တိုင်မေးဆန်းလျက်သွားနေရခြင်းပင်ဖြစ်၏လမ်းတလျှောက်ရက်ရွာနေပါလွန်ရာလူသူတွေ့လျင်ပင်ရိတ်ခါအတွက်အဓိကရှာဖွေလဲလှယ်နေရ၏အချို့ရွာကြီးတို့တွင်လိုအပ်သည်တို့ကိုမပြည့်မစုံဖြည့်တင်းနိုင်တော့လဲရွာသိမ်းအိမ်စုများလေးတော်ကတပတ်စာရိတ်ခါမဆိုရပြီသူတို့အားလုံးအတွက်တရက်စာလောက်ငှားအံ့သောပမာဏကိုပင်တူမီထားနိုင်ကြခြင်းမရှိဒေသမြတ်ကိုယ်တိုင်ပြောင်းလူဆက်တို့ကိုတတိတဖူးလို့နဲ့အလဲကျစားတောက်နေရသည်လည်းမရှာစီမပါပြမပါရေလုံးပြုတ်နှင့်အဲဝတ်ပြုတ်နိုင်တော်မှခြုံလေလှပေသည်ဟုတတ်မရမီရွာတို့ကိုလည်းဖျက်တမ်းခဲ့ကြရသည်ယောလူကြီးကလန်အကြီးအကဲစသူတို့နဲ့မင်းမြန်းစုံစမ်းပြောဆိုခဲ့သောစကားများအရမိတုအာနာဇက်အောက်ရှိသည်ကိုလက်ရဘလူအဓိကတိလိုခြင်းဖြစ်ကြောင်းကိုတော့ငသူရိန်တို့ငကန်တို့သဘောပေါက်နေကြပြီတို့ရတွင်ဤတော်ကြုံအောင်ကြဌာနများကိုတိမ့်ပန့်ရန်အတွက်လဲချစ်ချီရန်အတွက်၎င်းကင်းထောက်လာခြင်းဟုကယူဆ၍မရအဘဲကြောင့်ဆိုသောစားကြီးဖြစ်နိုင်သောယွာတို့ကိုပင်ရှောင်ကွန်းခဲ့ကြသည်မဟုတ်ပါလားလျာဘလူတွင်နွားတရီကိုကြက်ထားသောမြေပုံကားကြက်တစ်ခုပါသည်မှန်၏မြေပုံအနာထားနှင့်မြေပြင်အနေထားမှာအညွှန်းများမပါစာလည်းမပါရှိသောအခြေအနေဖြစ်ပြီးတီနီယာများလည်းကွဲလွဲနေကြသည်။တောင်ကြားတွင်ရွာဟုပြားထားသောလည်းတောင်များကိုလုံမှတွေ့ခြင်းတွေ့ရတတ်သည်။တဲအမိုးတစ်ခုသည်ရွာရွာကိုကိုစားပြုတော်လည်းအမိုးသုံးလေးခုနေရာလုံသည့်အထိမြေတိရွာမှမတွေ့ရသည်လည်းရှိ။ထို့ကြောင့်သူ့ဘာသာအမှတ်အသားသင်များရေးချင်နေရသည်သာများတော်သည်။တောကြီးမြင့်မဲ့ဟုဆိုရသလောက်မြန်ကြီးကတိုင်ကြီးများစွာအားတရွေ့ရွေ့ဖြက်ကတွန့်ခေါက်လွာအထက်ထက်ဖြစ်နေသောတောင်နှမ်းများတဲ့အပြီးတွင်တာယာ၍နေချင်းစပွဲစိမ့်လန်းဆိုပြနေသည့်လွင်ပြင်တစ်ခုသို့ရောက်လာကြသည်သူတို့အားလုံးထိုနေရာ၌စခန့်ချပြီးနောက်တစ်နေ့မှစကားထူးခြားမှုအချို့ကိုစတင်ကြုံတွေ့လာရတော့၏ပုံမှန်မဟုတ်သောစုံတော်ဤလှည့်ပြမှုများလားဟုထင်ရလောက်သည်ထိ
ထိုနေ့ကနနေ့တစ်ခုလုံးလက်ရဘလူပြောက်သွားသဖြင့်ဆက်မထွက်နိုင်ပဲရပ်တန့်နေကြရ၏။စွန့်ခံပြန်ခြင်းရောက်မှပြန်ရောက်လာသောလက်ရဘလူကမိတိထူးခြားမှုများမပြတော့လဲညဘက်တွင်မူအစွန်အဖျားကန့်ချတာသူနှစ်ဦးနဲ့တဦးကကြားဟိမ့်နဲ့ကြားလိုက်သည်ဟုစတင်ပြောဆိုလာလေသည်။အခြားတဦးမှာမကြားပါဘူးဆိုတော့လဲတတိကိုပုံမူစိုက်ထုတ်ကအခြားကင်းသမားတို့ကိုလည်းအတိပေးထားလိုက်သည်မိဘုံများကိုမိထဲကြပြီးလျင်ဓာလန်လေးများတို့လည်းအသင်ရှိနေတော်၏တမှုကတော့မသိပုံမှန်အတိုင်းအသွားလာမပြည့်ချေတို့ရတွင်သူတို့အရှိမသွားထားခဲ့သောကြားချေရနှစ်စုံအားမြင်တွေ့ကြခြင်းတွင်မူတမှုကိုအတိပေးကြရပြီတော်သမမိုးဆိုးတပိုင်းတတားများကကြားနှစ်ကောင်မိတ်လျက်ရန်သို့မဟုတ်အမဲလိုက်ရန်ပြေးလွှားသွားကြခြင်းဟုယူဆကြ၏အန်ရဖြစ်မီဆို၍အနီးတဝိုက်အားလူစိုးနှင့်လေးလာရှာဖွေစရာခတ်ဝဲဝဲတွင်မကြသေးခင်ကမှလူသုံးဦးကန့်ချက်သွားထားသောလမ်းကြောင်းတစ်ခုနှင့်ခြေရာများကိုတွေ့ကြရသည်မုတ်ဆိုးများပင်လောတရွာမှတရွာသို့ခရီးသွားကြသူများလောကုံတယ်များပင်လောဟုစူးစမ်းရပြန်၏ငမြင်ကခြေရာအနီးတွင်ရှင်လျက်နင်းကြည့်ပြီးခီးသွွားကုံတွေတော့ဖြစ်နိုင်တယ်သူတို့မှာဝင်စီစလဲတွေဟိုတင်းတွေပါတယ်ခြေရာတွေကကျုတ်တုတ်နင်းသလောက်နဲ့နေတယ်ကောက်ချက်ချာဤအခြားတဦးကဟောဒီကခြေရာကတော့ဖောင်ဖောင်ပြပြလေးရှိတယ်စင်းငယ်လည်းကြီးနေတယ်ဆိုတော့ကြီးကျန်းတဲ့မိုးဆိုးတွေလည်းဖြစ်နိုင်ပါတယ်ဆိုရာတေချာကြည့်နေတော့ဇော်မန်ကဟုတ်တယ်အဲ့ဒါပိုဖြစ်နိုင်တယ်ကုံတွေလို့ဆိုရင်ဖက်နက်ပါကြလေးရှိတယ်ဒီထဲမှာနှစ်ယောက်ကလူကြီးတစ်ယောက်ကမိမသားဗျဘလို့ဖြစ်ဖြစ်တယောက်ကခက်ကြမ်းကြမ်းနဲ့ခြေတန်းကြမ်းကြမ်းလှမ်းပြီးမုတ်ဆိုးဖြစ်နိုင်တယ်တယောက်ကခြေပြားကိုအရင်ချပြီးမှခက်ဖွားဖွားလှမ်းတာတလို့မျိုးတတိနဲ့တွားသလားမဆိုးနိုင်ဘူးသူခြေချပုံကထိုးကြတာအမှန်ပဲဒီမှာကြည့်လေဖက်နှောင့်ရမထင်ရှားဘူးဒီမှာဆိုပျောက်လို့လို့တောင်ဖြစ်နေပြီနားထောင်ရင်စဉ်းစားနေတော့လက်ရဘူးကဒါဆိုဒီစီစားမှာပြောနေကြတဲ့ကြားမုတ်ဆိုးတွေဖြစ်နိုင်တာပေါ့ဟိုတွေဘက်မှာကခြေရာရှင်တောကောင်ကြီးတွေနောက်တိုင်းနေတာလည်းဖြစ်နိုင်ရဲ့အဘမြင်ဆိုသလိုကုံတွေဆိုလဲအယိုးအည်စူဆောင်းမဲ့သူတွေဖြစ်နိုင်ပါရဲ့ဘယ်လိုပဲဖြစ်ဖြစ်လေသူတို့နောက်လိုက်ရင်တော့ရွာတွေ့နိုင်တယ်မဟုတ်လားတောသမားများကဗျိုင်းလူကောင်းကြီးလိုက်ကြတဲ့ပြင်ထိုလမ်းကြောင်းအတိုင်းလိုက်သွားကြရင်ဆုံးဖြတ်လိုက်ကြသည်ကိုင်းဆက်လိုက်ကြဆိုရဲ့ခုကစပြီးစီတန်းသွားကြမယ်တတိမလို့စေနဲ့ပြက်မကြံခဲ့စေနဲ့မြင်းတွေနဲ့ရိတ်ခါတွေကိုလည်းကယူဆိုင်ကြကို့ဝင်စီဆလဲတွေလည်းမပြောင်းမချနိုင်နဲ့အုံးခုချိန်လက်နက်ကျိုးပြောက်ရင်တော့မိမသူနဲ့အတူဖြစ်သွားမယ်ရရဘလူစကားကိုပြုံးလိုက်ကြစဉ်ပျော်တယ်တော့တတတူကမကြတဲ့ကြနဲ့အစနောက်တဘောအတော့အထိလှမ်းပြော်သည်အိုးဝါရီကပြန်ပေါ်ကြပြဘယ်တော့ဝင်ဝင်ဝယုံဝင်တော့ရှိမှာပဲအေးအေးတော့ကောင်နဲ့ပပင်းမှာတွေးမိကြရင်သာမင်းဝယုံရှပြီးပြေးခုတ်ချေအချောတက်လည်းနဲ့လှုပ်ဖို့ငါတို့စောင့်နေမယ်ဦးလက်ရဘလူကပြန်နောက်လိုက်လေဤအပိုင်းနှစ်ပိုက်ထုတ်မပြတ်ထိုးရွယ်ဒီရွာကလေးသည်ရွာဟုဆိုရန်ခက်ခဲသည့်အင်ဂျီစုကလေးများသာဖြစ်၏။အင်ဂျီ20မပြည့်တဲ့ယောက်ျားအများစုမှာတော်သမားများဖြစ်ကြပြီးမိမသူတို့ကလေလောက်ကြသည်။ဤရက်သို့ပြောင်းရွှေ့လာကြသည်မှာမကြကြသည်။နှစ်ခါလေသာရှိအုံးမီလေကတိတောင်ရများအလွန်၌တော့အုတ်ကလေးတွင်ဆန်ခန်းချနေသောမိသွေးဖုတ်သမားတဲစုလေးများနှင့်ပင်တူနေသည်၏။သူတို့ဒီပြင်ပကဘာနှင့်အဆက်အသွယ်မရှိတီးထားနေကြကြသောကျွန်းသားများကဲ့သို့ပင်ဖြစ်သူတို့နှင့်အနီးအသွယ်တပေါင်းလောက်တွင်လည်းမိတိရွာမှမရှိသူတို့ကြီးသာဖြစ်သည်အိမ်တော်စုတစ်စုတွင်လည်းလူ2ဦး3ဦးသာရှိပြီး4ဦးရှိသောဥဂရံမိသားစုကအများဆုံးဖြစ်သည်ဥဂရံဤသားဗြဟ္မာအာကိုရသည့်တောသမားကောင်းဆောင်တစ်ဦးဖြစ်သလိုတမီးဖြစ်သူနန်းကြညိုပင်နောက်လိုက်တောသမားကောင်းဖြစ်နေလေပြီတနေ့တွင်တော့ဥက္ကရံမိသားစုတောလိုက်ရမှအပြန်တရင်တစ်ခုအထူးပါလာသည်သူတို့နယ်တွင်တို့လူစိမ်းများရောက်နေသည့်တရင်လူစိမ်းတို့သည်အင်အားများပြားပြီးသူတို့ရွာကလေးအားဖျက်ဆီးနိုင်လောက်သည့်ပမာဏဖြစ်သည်ဟုဗရန်ကဆိုလျာရွာရှိသူများစုဝေးတိုင်ပင်ကြရပြီနေပါဦးဗရန်သူတို့ကဒိုးဘက်ကိုလာတာဟုတ်ရဲ့လားသူတို့ဘာသာတခြားကိုတွားနေကြတာလားဒိုးကိုတိုက်ခိုက်လာနိုင်တဲ့သူမျိုးတွေလားဟုတ်ရဲ့လားတက်ခိုင်နိုင်တယ်သူတို့လည်းလက်နဲ့အပြည့်စုံနဲ့စစ်တတ်တဲ့ပဲနာဂတွေထက်မနေတဲ့အင်အားသူတို့မှရှိတယ်ဒါပေမဲ့ငါတို့ဒီလာနေတာတော့ဟုတ်ပုံမရဘူးဇော်ရန်အမတ်မထင်ငါတို့ကိုတွေ့သွားတာပဲဥက္ကရံကနန်းကြညိုစတင်တွေ့ရှိခဲ့သည့်ဒုတိယအကြောင်းကိုပြောပြလိုက်သည်ထိုသူဤထူးခြားသောပုံမှန်တရံလှုပ်ရှားမှုစသည့်အကြောင်းအရာများကိုထဲသူတို့အားလုံးစိတ်ဝင်စားမိကြသည်မှာပင်စင်ကြီးတူအာဝချွန်ဖြင့်ထိုးသွားသည်ဆိုသော
လူရွယ်ဤခွန်အားကိုဖြစ်လေသည်နင်ပြောသလိုဆိုဗရန်ထက်တောင်တန်ဆွမ်းမဲ့သူကောဂရန်မပြောတတ်ဘူးသူကလူအုပ်ရဲ့ခေါင်းဆောင်ဖြစ်လေဖြစ်နိုင်လေခေါင်းဆောင်ကတယောက်တည်းအဝေးကြီးလာပြီးရေစိမ်ပါမလားဟုတ်တယ်ကျုပ်တို့နယ်ထဲဝင်လာပြီးစမ်းရေချိုးသွားတယ်ဆိုတာရည်ရွယ်ချက်တစ်ခုခုရှိရမယ်ငါတော့သူတို့ဟန်ကြည့်ရတာတိုက်ခိုက်ဖို့တာလည်းမထင်ဘူးစခန့်ချနေရာကထွက်သွားကြဖို့ပြင်ဆင်နေကြပုံရတယ်ငါတို့နောက်လည်းလိုက်မလာဘူးဒါဆိုဒီဘက်ကလာပါမလာဘူးပေါ့ဗရန်ကဝင်ဖြည့်သည်နောက်ကပါမလာပေမဲ့အခြားကပတ်လာပြီးကျုပ်တို့ကိုဝန်တိုက်နိုင်လာလဲထက်တွက်ထားရမယ်ပြီးတော့ကျုပ်ကိုစိန်ခေါ်သွားတာတရှိသေးတယ်မှန်တယ်ဗရန်ဟာနောက်တစ်ချိန်မှငါတို့ခေါင်းဆောင်ဖြစ်နိုင်တယ်အဲ့ဒီလူကဘာလို့စိန်ခေါ်ရတာလဲဆိုတာလဲစဉ်းစားစရာပဲငါတို့အကြောင်းသိနေလို့လာကြတာများလားကျုပ်တို့ဒီကနေရှုံထွက်ကြအောင်မလားဒါမှမဟုတ်သူတို့ကိုတယောက်မကြံတိုက်ခိုက်ပြီးအစအနဖြုတ်ကြရမလားညညိုးတွေရှင်နေမှာလဲစိုးရသေးတယ်ဒါပေမဲ့ငါတို့ကကြောက်တတ်သူတွေမဟုတ်ဘူးငါတို့ရှုံခဲ့ကြတာလဲမျိုးဆက်အတွက်ငဲ့လို့ကြောက်လို့တော့မဟုတ်ဘူးဒီတော့တို့တွေအစီအစဉ်ချရမယ်ငါရဲ့ဘရန်ရဲ့ထမင်းလျန်ကသူတို့နောက်လိုက်ကြမယ်ပြီးတော့မှဘာလုပ်မလဲဆိုတာဆုံးဖြတ်ကြတာပေါ့ကျန်းသက်သူတွေကရွာကိုဆောင်းလျှောက်ဖို့ပြင်ဆင်ထားကြရမယ်ကျွန်မလဲလိုက်မယ်ချီယာခန်အနက်ခံရမှာကျမကိုမှီမဲ့သူမရှိဘူးနန့်ကြညိုကဝင်ပြောရဖခင်ဥကရံကကန့်ကွက်သည်အခြေတင်ဆိုကြပြီးနောက်ခေါင်းမာလုံးသည့်နန့်ကြညိုကြောင့်ဥကရံပါတိုက်မိအဖွဲတဲပါလာရတော့သည်ဒါဆိုတို့ငါးယောက်သူတို့နောက်လိုက်ကြမယ်ဗရန်လည်းလက်လွတ်စပယ်မလုံးမိစေနဲ့ကြာညိုလည်းစိတ်ထင်ရမပြောပဲသွားနဲ့ဘာဖြစ်ဖြစ်ငါတို့ကိုပြောပြီးမှလုပ်ရမယ်ကျွတ်တုတ်သုံးရကောက်တော့အဖွဲကြပြီးသားတော်သမဟောင်းနေပဲကရံတူတဘောတူနားလဲပြီးသားမှုပြောစရာမရှိပါဘူးဒီညာပဲငါတို့ခီးထွက်ဆက်ကြမယ်ဥစော်တဲ့အဆုံးပြတ်ချက်ကိုအားလုံးကောင်းချင်အတည်ပြုလိုက်သည်အသားကြောက်နေခင်ကိုအဖုံးပါသောပလိုင်းတွင်လွယ်လျက်ဘူးခါကြောက်တွင်ရေချိုထဲလျက်လန်ခီနိုင်လိုအပ်မီထင်သောပစ္စည်းပစ္စည်းအချိုထဲ၌ခတ်မောင်မောင်အချိန်တွင်ဆထွက်ခဲ့ကြလာသည်လာရောင်ကတည့်ရွယ်များကြမှပျောက်တိပျောက်ကြအလင်းအားနေလှလက်တော်လဲသူတို့ကမှမူကျင်းသားရနေသောမျိုးလုံးများဖြင့်တွာလာနေကြလမ်းများအတိုင်းတက်တက်တာတာရှောက်လန်းနေကြသည်သူကြီးသုံးဦးတွင်နှစ်ဦးမှာအတန်ငယ်စိုးရိမ်စိမ်ရှိနေကြပြီးလူငယ်နှစ်ယောက်တို့ကတော့ယင်ခုန်နေကြ၏ဗရန်ဒီသူ့အားစိန်ခေါ်ခဲ့သူအားယင်ဆိုင်ခွင့်ရနိုင်သည်မို့စိတ်လုံရှားနေပြီးနန်းကြညို့ဖို့မူထူးခြားသောလူစိမ်းများကိုစူးစမ်းလေးလာနိုးပေသည်အထူးသဖြင့်ဘလူးယုံများနှင့်လူတော်တော်ဤဟာပန်အားစိတ်ဝင်စားမိ၏ထိုသူနောက်သို့လိုက်သွားကြသောအပားနှင့်ဘရန်နိုဤစကားပြောစကားအရာလူ50ကျော်တို့သည်သူ့အားစောင့်နေကြပြီးသူစကားကိုအားလုံးကနာခံကြသည်ဆို၏ထို့ကြောင့်ထိုလူရွယ်သည်လူမျိုးစုခေါင်းဆောင်တဦးဖြစ်နိုင်လေသည်သူ၏အမူအရာများကလည်းကြောက်ထန့်တုန်လုံးခြင်းမရှိသူ၏အေးရဲရင်သောဟန်ပိုင်းကိုဆောင်၏အခြားတောင်မြုပ်ဆိုးများဆိုလျင်မြင်တီနှင့်ထိတ်လန့်သွားနိုင်သောကြာညိုတို့ပုံမှန်သဏ္ဍာန်နှင့်သတင်းစကားများကိုကြားဘူးဟန်လည်းမရှိစင်စစ်တွင်မူဤနယ်သို့ကြညိုတို့ရောက်လာပြီးနောက်ပိုင်းမိတိလူသားမှဝင်မလာရဲတော်ဒီမှာကြာပြီးထို့သောဖြစ်အောင်လဲဥဇော်ရန်ကသတင်းဖြန့်ထားခြင်းဖြစ်သည်ပထမဆုံးကြုံစုံလိုက်ရသောတော်သမားတစုမှနောက်တစ်ကြိမ်ခြေဦးမလဲဝင်တော်အောင်ဗရန်ဤ၆လခြင်းကိုခံခဲ့ရသည်ထို့သောဒီတစ်ကြိမ်တွင်နေကျွန်လာကြသူများကအင်အားလည်းများ၏ထူးလဲထူးကြ၏လူမျိုးစုချင်းလည်းမတူဝက်စားစင်ပုံလည်းမတူကြလူမျိုးစုအသည့်ရင်ကျင်းမှုတည်းထုံးစံအစ်တများနှင့်ရင်ဆိုင်ရမည်ဖြစ်၍စိတ်လှုပ်ရှားတကြွနေမိသည်ထိုသူများထွက်သွားသည့်အရက်အားခြေရခံရသည်မှာလွယ်လွန်၏တရိစံခြေများလူများစွာတို့ခြေရအစအနမိဘုံစခန်းချရာများတော်တိုတော်နှင်းရာများစွာတို့ခြံကြီးခဲ့ကြသဖြင့်တရက်နှင့်နေတဝက်သားသားတွင်ချက်ချင်းလူအုပ်ကိုမိလာတော့သည်လူစု၏လမ်းပြမှာဒီတကံတူမှန်တည်တာ၏ကချင်သားပြားကိုကင်ဆောင်ထားပြီးလေးနှင့်ညကြီးတော့ကိုလွယ်ထားလိုက်သည်ဤသူနောက်တွင်မြင်းဆွဲလိုက်နေသောလူရွယ်မြင်းများပေါ်၌ရိခာဝင်စီနီဆလည်းများထိုသူများအလုံးလိုလိုပင်ဒိုင်းဝိုင်းငယ်များကိုကြောပိုးထားကြပြီးအထုံများလည်းလွယ်ထားကြသည်သူတို့ကင်သောဓာများသည်ရှေးတွယ်ကွေးကောက်၍ဥပြချွန်နေပြီးအချို့ကလှန်တန်းအချို့ကဒုတ်ရှည်များကိုကင်ဆောင်ထားကြလေသည်မိတိလက်နက်မှန်မသိသောလက်နက်ရှည်များလည်းပါသည်ဖြင့်နောက်ရောက်ခံလိုက်လာကြသောကြာညိုတို့မှခက်ဝဲဝဲမှသာပုံအောင်လိုက်ခဲ့ကြသည်တကြိမ်တွင်လူတယောက်ကဒူးထောက်လိုက်ခါလက်ထက်မှလက်နက်ကိုပခုံး၌ထပ်လျက်ပြစ်ခတ်လိုက်ကြောင်းတွေ့ရလေသည်ဒူးလေးမဟုတ်တော့လဲထိတ်မှမိခိုးများထွက်ပြီးအတန်လဲကျဲလောင်စွာမြည်ဟီတစုံတစ်ခုကိုပြစ်ခတ်လိုက်မှန်သိတိုင်းဒူးရတဲ့ဘာကိုမြင်၍ပြစ်တည်မသိသူတို့အချင်းချင်းရေမောပြိုးဆိုနေကြပြီးနောက်သွားမြင်အတိုင်းဆက်လက်သွားကြပြန်သည်အဲ့ဒီလက်နက်ကအနယ်ရှိလောက်တဲ့ဗရန်
ဥက္ကရံကတူတာအားလေတံဖြင့်သတိပေးစကားဆိုကိုင်တော်တိုးလာတဲ့အတူဇော်လံတို့ရောက်လာပြီးဘာဖြစ်တာလဲကရံအတန်ကြဲကြီးကြားလိုက်တကောသူတို့လက်နက်ဆန်းတာဖြင့်ပဲထိတ်ကအခိုးတွေထွက်လာတယ်အတန်မီတယ်မြားတံတော့မတွေ့လိုက်ရဘူးကြုတ်ကြည့်နေတာမြားထဲတာမမြင်ပါဘူးအေးငါလည်းမမြင်ဘူးငါတို့ကမြင်လို့ပြက်တာများလားမဟုတ်လားဘူးထံမိုးရန်သူတို့ကရှေ့ဘက်ကိုချိန်ပြက်တာမင်းတို့ပဲမကြည့်ကြဘူးကြောင်ညိုကော်မလေးရှောက်မလွတ်နဲ့နော်မတော်ပါဘူးဘာရဲ့အမှန်တော့တောင်စိတ်ကဲ့သို့အကောင်တကောင်ကိုတပည့်များနောက်တွင်တွေ့လိုက်ရသည်ဖြင့်ဟင်းစားအလို့ငါတနတ်သမားတယောက်ကပြစ်ခတ်လိုက်ခြင်းဖြစ်ပြီးသူချိန်စားနိုင်ပင်တောကောင်ကဒုံလုံးပြေးထွက်သွားပြီဖြစ်၍မထီလိုက်ချေမင်းလောက်တန်းနဲ့ငါတို့ဒီနေ့အမေရရဖို့မမြင်တော့ဘူးတို့ဇေယတို့တို့ကတော့တို့ဇေယအရွက်တွေရှာခုပေးပါမကွာလုံမနေနဲ့ဒီနေ့တော့တီးခံစားလိုက်ဒီတောင်ကျောတွေအလွန်မှာရွာတွေရှိစတဲ့ငါတို့မိုးကောင်းနဲ့နမိတ်အစွန်ထိရောက်နေကြတာလို့စောစောကတမှုပြောလိုက်တယ်ညွန်လင်းချက်မထားပါနဲ့ကွာမြေပုံတွေကမမှန်လာပါဘူးသို့တော့မကြမီပင်တောင်မို့သို့ပတ်တက်သွားသောလူသွားလမ်းဖြူဖြူလေးကိုတွေ့လဲကြတဲ့ပြင်အားလုံးပျော်သွားကြသည်တေးကြတယ်ကွာရှေ့မှာရွာရှိရမယ်တော်လိုက်တဲ့ငချွန်းဗေရင်ကဝေကြီးကလမ်းပေါ်ရောက်မှအတက်ဟောတော့တာပဲဟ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 ဲမိုးမချုပ်မီအတော်တန်ခေါင်သောရွာကြီးတီဝါတို့ဆိုက်ရောက်ကြ၏သူတို့အားရွှေဘုံမင်း၏စစ်တီတွေမှန်းသိလျင်ဝမ်းသာအားရကြိုးတို့ကြလေသည်ခြေတန်းရှိအင်ကြီးပေါ်မှကျော်သူကြီးကလေကားချာပေးပြီးဧကန်းတွင်ရှိမီးလင်းဘူးအနီးသို့ခေါ်သွားကြသည်မိဘကြီးအားဝိုင်းထိုင်မိကြသောအခါမိဆက်စကားပြောကြပြီးလျင်ကျော်အကြီးကဲကလက်ရဘလူအားမေးမြန်းလေသည်မောင်ရင်တို့ကမိုးကောင်းနဲ့နဲ့တတိတခြားလားဆက်နွယ်နေပါသလားကျွန်တော်တို့မိုးကောင်းနဲ့မဆိုင်ပါဘူးမိုးကောင်းကစောဘောအောက်ချုပ်တယ်မဟုတ်လားကျွန်တော်တို့ကယရနာတိန်ကလို့ခေါ်တဲ့ဘရင်မင်းတိပီတော်ဘောကပါဟုတ်ပြီကျုပ်တို့လည်းပဲဒီလိုပဲထင်လို့မေးတာပါအခုမိုးကောင်းကိုလာသလားဝင်ခဲ့ပါသေးသလားမဝင်ခဲ့ပါဘူးကွင်းရှောင်ပြီးလာခဲ့ပါတယ်ဘာဖြစ်လို့လဲအိုးကြီးတို့ကမိုးကောင်းနဲ့အကြောင်းကိစ္စများရှိတို့လားခင်ဗျာဆိုပါတော့မောင်ရင်ဒါပေမဲ့ကျုပ်တို့ကမိုးကောင်းစော်ဘွားတစ္ဆာခံတွင်မဟုတ်ပါဘူးကျွန်တော်တို့လာတာစော်ဘွားမသိစေချင်လို့မိုးကောင်းဘက်ကိုမဝင်ပဲတော်လန်းကလာခဲ့ပါတယ်အထက်ကိုခီးဆက်ကြမှမှာပါဘာသာအကြောင်းကြောင့်ဒီလောက်အဝေးကြီးလာရပါတယ်ဒါကိုတော့ပြောလို့မဖြစ်ဘူးအိုးကြီးအေးအေးနောက်မှမောင်ရင်တို့ကိုပြရအောင်မယ်ခုတော့နားလိုက်ကြပါဦးသူတို့အဖွဲ့အားခြေတန်းရှိအင်ကြီးငါးလုံးတွင်တဲခိုရန်နေရာချထားပေးပြီးနောက်တရက်နံနက်တွင်ရွာသားများဥဆောင်၍လိုက်ပြကြသည်မှာရွာမှတာ300တွင်တောင်ဆောင်ထက်ဝယ်ရှိသောမြေပုံကလေးများဖြစ်နေတော်သည်အပိုင်း3ကြောက်တုံးများကိုပုံကအမှတ်တရအထိတ်အမှတ်ပြုလုပ်ထားခြင်းကြောင့်အမြင်ဆန်းနေတော်လဲဒူတီကိုမြုံနှံထားရာနေရာဖြစ်ကြောင်းသူတို့သဘောပေါက်လိုက်ကြ၏ဒါဟာလွန်ခဲ့တဲ့3လကျော်4လလောက်ကရွာကိုဝင်ပြီးရန်ကားဖြတ်စည်းသွားကြတဲ့မိုးကောင်းစော်ဘွားရဲ့လူရန်ကားမိစားတွေလက်ချက်နဲ့အသက်ဆုံးရှုံးခဲ့ကြတဲ့လူတွေပေါ့ကွ့။ဆောင်ပြူတန်းချုံထားသောအဖိုးကြီးတဦးကအန်ဂျီလီယာဆိုယာအနီးရှိလူတယောက်ကလည်းဒီအဖိုးရဲ့တမိနဲ့မိတယောက်လည်းဖန်စီနှိပ်စက်တဲ့တန်းကြောင့်တည်သွားကြတကော။သူတို့ကဘာကြောင့်ရွာကိုဝင်ပြီးဖြတ်စည်းတက်ညစ်သွားကြတာတုံး။လက်ရဘလူးအမေကိုရွာအကြီးကဖြေပေးသည်ဘာအကြောင်းမှမရှိပဲမတရားဖန်စီတက်ဖြတ်သွားကြတာလေလူတွေလည်းဖမ်းသွားတာတကြိတ်လောက်ကြော်တယ်ဆယ်နှစ်ယောက်အဖမ်းခံရတာဟုရွာသားတဦးကစကားထောက်၏အကြောင်းမရှိပဲဝင်လာတက်ဖြတ်ဖမ်းစီကြတယ်ဟုတ်လားဟုတ်ပါတယ်လက်ရဘလူးကသူ့လူများပဲတစ်ချက်ကြည့်လိုက်၏ဇဝေဇဝါဖြစ်နေဟန်ဖြင့်သူတို့ဘာပြောသွားကြသေးလဲတပုံရွာထင်လို့လှုပ်သွားကြတာမြန်လားအဲ့ဒါလည်းဟုတ်မှာပေါ့မောင်ရဲကျူတူကတော့အေးအေးနေတာပဲသူတို့လည်းမပတ်သက်ပါဘူးရွာကိုလာရှုပ်တော့လည်းမကြိုက်ပါဘူးဗျာဒီရွာကမိုးကောင်းတယ်မှာပါတယ်မဟုတ်လားပြီးခဲ့တဲ့နှစ်နှစ်ကျော်ကမှမိုးကောင်းစော်ဝါတစ္ဆာပေးလာတာပါအဲ့ဒီရင်ကျုပ်တို့ကဘသူလည်းအောက်ခံနေမှာမဟုတ်ဘူးကျွန်တော်မြေုံကားချက်တွေမှာတော့ဒီနေရာကိုမိုးကောင်းတယ်လို့ပြောထားတာဟန်တာဝရီရောက်မင်းတရားကြီးလက်ထက်ကပုံနေလေဟုတ်မှာပေါ့အဲ့ဒါတွေတို့မသိဘူးဒိုးသီးသားကအေးချမ်းနေတဲ့ရွာကိုစော်ဝါတက်တွေဝင်ရောက်ဖျက်ဆီးသွားတယ်အဲ့ဒါမောင်တို့အေးယူနိုင်ရင်ယူပေးအဲ့ဒါပါပဲကျွန်တော်တို့ကလည်းမကြသေးခင်ကမှမိုးကောင်းတွေကိုတစ္ဆာပေးထားတာမိုးကောင်းစော်ဘွားမတရားတာမှန်ရင်အကြီးအကဲတွေနဲ့နင်းသားသူတွေကရင်းစီကိုယရနာတင်ကနေပြီးတော့ကိုလာပြီးတိုင်ကြတင်ပါတယ်ကျွန်တော်တို့အရှင်ကမှန်မှန်မှန်စုံစမ်းပြီးတင့်တော်တို့စီစဉ်ပေးပါလိမ့်မယ်ဟိုးရွှေဘိုးဆိုတာဟိုးအောင်မယ်မဟုတ်လားကျို့တို့ကဘလို့လို့ရောက်ပေါက်နိုင်မလဲကျုံတက်တဲ့မိုးကောင်းမျိုးကိုတော့မရောက်ဘူးသူတို့လာလို့တွေ့ရင်တွေ့မတွေ့မတွားနိုင်ဘူးလေမောင်ရဲ့အင်းခတ်တော့ခတ်တယ်ကျော်တော်လဲဓာတ်ရပဲပတ်သက်တဲ့အမှုကိုလောက်ခွင့်မရှိဘူးလေဒီနေ့တည့်ရက်လောက်လူသွတ်ပြီးတော့စုံစမ်းကြည့်ပါဦးမေဗျာ
မိုးကောင်းကိုတရားထက်နဲ့ဘယ်လိုလျောက်မလဲကွကျွန်တော်မှနီးလန်းတွေရှိပါတယ်ဆို၍ပြန်ခဲ့ကြသည်ရွာရောက်တော့အဖမ်းစည်းခံသူရများဤမိသားစုဝင်တို့အားစုံစမ်းကြလေသည်တိတ်ဆုံးရသူများဤအပေါင်းအသင်းများနဲ့လည်းတွေ့ဆုံဝင်မြန်ကြ၏တို့ရွာတွင်မိတိအပြစ်မှမရှိမိတိအမှုမျိုးကိုမှမကျွလွန်ခဲ့သည်ဟုအားလုံးထွက်ဆိုကြကြသည်သူတို့ပြောတာတွေနားထောင်ကြည့်ရင်မင်းတို့သတိထားမိတော့မှာပါတစ်ဖက်သက်အပြောအဆိုကြီးပဲဖြစ်နေတယ်ဘာအကြောင်းကြောင့်ဆိုတာမပေါ်ဘူးအကြောင်းမရှိပဲတရားလက်လွတ်ရန်ကားဖြည့်ဆည်းသွားတာဆိုတာအနီးနားကရွာနှစ်ရွာလောက်ကိုလမ်းပြခေါ်ပြီးမိကြဆန်းကြလေတတလေးဦးကိုစေလို့လာသည်သူ့လူများတဲ့၌ငရွှေဟူသောတတတယောက်မှသွားကြိုက်နေသည်ဖြင့်ပါတချမ်းရောင်လေးရဲ့အဖျားတက်နေသည်ငရွှေအားငချွန်းကကြီးရှုစောက်ရှောက်ပေးနေရသူလက်ရဘလူသွားကြည့်ရော့ဒီဟာကိုပါဇက်နဲ့ရှူပြီးရင်အထဲကိုလူတွေကိုပြန်မှုတ်ဆက်တက်လို့ရင်သွားဖို့တွေကြလာနိုင်မယ်။ဘာတွေလဲကွာငချွန်။အပောက်ပေါက်သားသောအုံမိုးခွက်တစ်ခုအားမှောက်လျက်ဝါးပြွန်ဖြင့်တစ်ရှူနေသောငရွှေအားကြည်ကမောင်းတက်ရဘလူမေးကြည့်လိုက်ရာခရဲကစော့သည်တွေကိုအချောင်လန့်ပြီးအဆေးထုတ်လာတာတမူရွာဘဘဲဘူကသွားတောင်းလာတဲ့တံပြားအတူအဆတွေကိုမိဖုတ်ပြီးဒီအဆေးတွေတင်လိုက်ရင်မိခိုးတွေဥလာရောအဲ့ဒါကိုခွက်နဲ့အုပ်ပြီးဟောသလိုပြောင်းနဲ့ရှိုက်ပေးလိုက်တော့ကြကြလို့ရင်သွားဖို့တွေမနေနိုင်ပဲပြုတ်ကြကုန်ရရောမယုံရင်တမူးကြည့်နေလေကြလာလိမ့်မယ်ဟုတ်လားမင်းကဘလို့လို့တည်တာတော့ကျွန်တော်ဘာတွေကစစ်စရာပြအင်မတန်တက်တည်တယ်မသေးသေးတောင်ဖော်ခဲ့သေးတာဟေးငချွန်းကဧကန်းဆောင်အလယ်ရှိတန်မီဘူကြီးတဲ့တွင်တန်ပြားလေးများကိုမိဖို့နေရင်ပြောနေတဲ့ဖြင့်အနည်းရှိတတများစိတ်ဝင်သွားကြရသည်ငရွှေကတော့ပျောက်ချင်သောဖြင့်ဝါပိုက်အားအဆက်မပြတ်ဆုပ်လိုက်မှုလိုက်လုံနေတော်လီခွဲအောက်ရှိတံများလေးများကိုလဲလှယ်ပေးရင်တံပူချက်အပေါ်အစီများတင်ပေးနေသောငချွန်အားငကောင်းဖြူကမေးလိုက်ပြန်သည်ပြောပါအောင်ကွာမင်းဘာတွေအကြောင်းငငယ်ကဘာတွေပြောတာအစိတ်ကိုအစိတ်နဲ့ဖြေရတဲ့ငွေကြိုက်တဲ့သူကိုကြိုက်တဲ့ငွေခေါ်ပြီးအစိတ်ပြန်စုပ်ခိုင်းရရင်ပျောက်တယ်လို့ပြောဘူးတယ်သူကအစိတ်နဲ့ဆေးဖော်တဲ့ဆရာလေးငါလဲအဲ့ဒါလို့တော့ကြားဘူးပါတယ်တို့ပေမဲ့မဖြစ်နိုင်ဘူးလားလို့မွေးကိုခေါ်နိုင်နေထားအောင်အစိတ်ကိုပြန်ဆုပ်လို့ရပါမလားရတယ်ပြောတာပဲကွလက်ရဘလူးကလည်းဝင်ပြောပြန်ဤငါလည်းတခုကြားဘူးတယ်တချို့ဘရင်တွေအစိတ်ထည့်ပြီးလောက်ကြံခံရမှစိုးရင်လို့နေတိုင်းအစိတ်နည်းနည်းစီစားကျင့်လုပ်ထားတဲ့တချိန်မှာများများစားမိတဲ့အခါခံနိုင်အောင်လို့တဲ့အဲ့ဒီတော့တကယ်အစိတ်ပြီးတယ်ပေါ့မတည်ဘူးလေတဖြည်းဖြည်းပိန်ချုံပြီးမကြမ်းပါပဲနာနေရွာဆန်သွားတဲ့အတားလည်းရှိတယ်လို့တော့ကြားဘူးတာပဲပြုံးမိကြသည်ကွင်းရနေရညက်ခန့်ကြာလာလျင်ငချုံးကတံပြားလဲရင်ခွက်ကိုလှန်ရင်ခေါ်ပြသဖြင့်ကြီးလိုက်ကြရာဆန်းချင်းမြင်တာတာကန်အမိနှခွားနဲ့အဖြူရောင်ကောင်လေးများကိုခွဲအောက်တွင်မြင်ကြရသည်ဒီမာလေးသွားဖို့တွေကြနေတာမနေဘူးဟာဟုတ်ပါရောဒီလိုတော့လဲဆရာငချုံးကအထင်ကြီးစရာပဲဟဲ့ဟဲ့မသေးစိတ်ဖော်တဲ့အကြောင်းလဲဆက်အုံးနေကွာခွန်းကတမူးပြောတဲ့ပုံစံမျိုးပဲကွာအစိတ်ပေါင်းစုံနဲ့ပြီးစီးသွားရင်မသေးနိုင်တော့ဘူးဆိုပြီးသူတက်တက်ရှာလိုက်ဖော်လိုက်လှုပ်သွားတာပဲအတော်နှိစက်ခဲ့တယ်ပြောတာပဲဟုတ်လားအခုဘယ်လိုဖြစ်သွားလဲသူကရောမရှိတော့ဘူးလားမရှိတော့ဘူးလေအောင်မြင်လို့နှီးမှဆုံးသွားတယ်ဟာနှမျောစရာကွာအသေးဥသွားလို့ပေါ့မဟုတ်ရင်နားမျိုးကြော်ပြီးဘာရောက်ခနဲ့ဆုံးတာလဲအစိတ်မိပြီးဆုံးတာပဲသူ့ဘာသာဖော်ရင်မှတောင်းပြီးသားဟာမင်းကလည်းအေးဟုတ်တော့မလို့နဲ့ဟီဟီစိတ်ပြက်လက်ပြက်ရဲလိုက်ကြသည်မိတို့ဆိုစီသွားဖို့ကြသည်မှာတော့အမှန်ပိုးများကုန်သောအခါအနှဲငယ်ရောင်ကိုင်းနေပြီးနောက်တစ်နေ့တွင်အရှင်းပြောက်သွားလေတော့သည်စုံစမ်းရင်သွားသူများလည်းပြန်ရောက်လာကြ၏ပြောကြတာတော့ဒီရွာကမိုးဆိုးတွေဟာတောထဲဖြစ်လာတဲ့ရင်းမှတ်တကြိတ်ကျော်ကိုဒူးလေးတွေနဲ့ချိန်ဝိုင်းဖန်ပြီးအစဖျောက်ပစ်လိုက်ကြတယ်တဲ့အဲ့ဒါနဲ့ရင်းမှတ်တွေထက်ရောက်လာပြီးမိုးဆိုးတယောက်ကိုဖမ်းဆစ်လိုက်တာပေါ်သွားလို့ဖမ်းသွားကြတယ်လို့ပြောတာပဲအကြောင်းရင်းရှိမယ်လို့တော့ထင်တော့ထင်တယ်သူတို့ပြောတာမယိုသားဘူးထိန်ချန်သားတော့ဘလို့ဆုံးဖြတ်နိုင်မလဲငါတို့ကမစူးစမ်းပဲအရင်လုံရင်ငါတို့အလွန်ဖြစ်သွားအောင်မယ်နှစ်ဖက်လုံးကိုစုံစမ်းမှဖြစ်စဉ်အမှန်သိရမှာပစောဘတ်တွေဝင်လာတော့ဒုတ်သားတွေဆွဲပြီးဒီရွာသားတွေကိုဝိုင်းလိုက်ကြသေးတယ်တဲ့နောက်မှအာမတန်တို့ရှော့သွားကြတယ်ဒါကြောင့်တကြိတ်ကျော်အဖမ်းခံရတာပါလားမဟုတ်ဘူးရှေ့ဆုံးကလာတဲ့လူတွေအပြစ်ခံလိုက်ရတယ်ပြောတယ်ဩလက်ရဘလူကောင်းတညင်ကြီးဤရွာသည်မိုးကောင်းဩဇာမခံလို့သောရွာတရွာဖြစ်ရပေမည်။အင်းဝကြစဉ်ကမွန်နှင့်ကွေးတို့တစ္ဆာမခံလို့ခဲ့သောမိုးဆိုးကိုရွာနှင့်ပင်ခက်ဆင်ဆင်တူသေးသည်။ကွာချသည်မှာမိမိတို့အရှင်သည်ငယ်စဉ်ကပင်တီကြီးသည်ဟုကြော်၍မှန်ကန်ဖြောက်မဲ့သူဆိုကြသည်။ဒီရွာသူကြီးများကတော့မှန်ရာကိုမသိမြ။မိမိတို့အကြောင်းထိန်ချန်ကဖြစ်စဉ်ကိုတစ်ဖက်မြင်တာပြခြင်းမျိုးလုပ်ကြ၏။
ဥအောင်စရာကအသိအသွင်းကောင်း၍အမျော်မြင်ရှိရာချင့်ချင်ထိန်ချုပ်နိုင်စွမ်းရှိပြီးယခုလူများကတော့စိတ်ထင်ရာမစင်မကျင်ဒုက္ခကြသည်ဖြင့်ရာဇဝတ်တင်ရသည်ကိုလည်းနဂါွယ်နိုင်ခဲ့၏သူတို့မျက်လုံးများကအခြားအကျဉ်စီတစ်ခုခုရှိနေပုံလည်းရသည်ဒီထား၍နေကားမှတော်မီဟုတွေးကသူ့လူများအလုံးကိုအထုပ်အပိုးနဲ့လက်နက်များအတင်းပြင်းထားစေ၏နေမြင့်လျင်ရွာလူကြီးများကခေါ်ရသည်ဖြင့်အကျက်တွေးတော့များကိုခေါ်ကာလိုက်ခဲ့ကြသည်ရွာသားများစုယုံစည်းဝေးနေရာမီလင်းဘူဤအကြတစ်ဖက်ဝယ်သူတို့နေရာယူလက်ကြ၏အောက်တွင်လှန်ကန်အဆောင်များကချင်သာတော့ခုတ်သာတွေသားတို့များကိုလည်းတွေးကြရသည်မောင်တို့နဲ့စစ်တီတီဆိုတော့ကျုပ်တို့အနေနဲ့အကူအညီတောင်းဆိုလိုတာအချို့ရှိနေပါတယ်မောင်ရင်လက်ရဘလူးကိုဥတီ၍အကြီးကြီးကစကားဆလာလေဟုတ်ကဲ့တခြားမဟုတ်ပါဘူးမိုးကောင်းတပ်တွေစော်ကားနှိပ်စက်တာရဲရွာတွေကမကျေနပ်ကြလို့တော်လံပုန်ကန်နေကြရတယ်လူသူလက်နက်လည်းရှိတံတွေရှိပါတယ်မောင်တို့တို့တိုက်ပွဲဝင်စစ်တီတော်တွေဖြစ်လာမဲ့တန်ဆွမ်းကြမ်းမာကြတဲ့လူငယ်တွေတောသမားတွေကျုပ်တို့မှာရှိတယ်ဗျအပိုင်းလေးကျုပ်တို့အလိုကတော့မောင်ရင်တို့ကိုကျုပ်တို့နဲ့အတူပူးပေါင်းစေချင်တာပါပဲမောင်တို့အင်အားနဲ့ဆိုမိုးကောင်းစွာတက်တွေကိုကျွန်တော်တို့ကောင်းကောင်းချင်းရင်ဆိုင်နိုင်ပါတယ်ထိုအခါလက်ရဘလူးကရွာမှာတက်ခရေးတက်ဖွဲ့စည်းပြီးပါပြီလားရွာလူကြီးများတယောက်ကိုတယောက်ကြည့်နေကြကဲ့စိတ်မြန်မုံရသောလူငယ်တို့ကပြည်သူစစ်လိုတက်မျိုးဖွဲ့စည်းထားပါပြီကောဝင်ပြောလိုက်လေလက်ရဘလူးကကောင်းချင်း၍မိုးကောင်းတက်တွေဝင်လာရင်ဘလို့ရင်ဆိုင်ခုခံဖို့ပြင်ဆင်ထားကြပါတယ်မိသူမရေရမဖြစ်ဟိုလိုလိုဒီလိုလိုလုပ်နေကြသည်ပြီးတော့တက်မှာရာလူအစ်စ်နေကိုဘလို့ခွဲခြားတက်မှတ်ထားပါတယ်ဘဲပေါ်မူတည်ပြီးအစ်စ်တက်မှတ်ပါတယ်အဲ့ဒါကလူကြီးတွေကကောင်းဆောင်ဖို့မောင်းရင်လူငယ်တွေကနောက်လိုက်တာဖြစ်ရမှာပေါ့လူကြီးတွေဆိုတာကြီးရလူကြီးတွေလားကောင်းချင်းကြ၏သူတို့ရဲ့ဆွေမျိုးအတိုင်းဝန်းတွေလည်းပါပါသလားအေးပေါ့ပါတာပေါ့လက်ရဘလူပြောနေသည်အင်းဒါကတော့ထုံးစံပဲဆိုပါတော့ကျွန်တော်တို့စုဖွဲ့စဉ်ကလည်းရွာလူကြီးနဲ့ဆွေမျိုးဝန်းကျင်တွေကဘိုးတွေဖြစ်ကြရတာပဲဒါပေမဲ့ကျွန်တော်တို့တော့ကရာလူအဆင့်တွေစနေတဲ့ကြဖွဲ့စည်းပြီးမှစခဲ့ကြတာအကြီးချင်းလိုက်လည်းတင့်တော်တဲ့နေရာပေးရတယ်သူစကားကိုအားလုံးနားဆိုင်ထောင်နေကြသည်ဦးကြီးတို့ပြန်နှက်ချင်ကြတာဟုတ်ပါပြီအကြီးဆုံးကောင်းဆောင်အကြီးမှုနဲ့သူ့အောက်မှာကောင်းဆောင်နေရှိပြီးတပ်သားတွေကိုစီမံကြမယ်မဟုတ်လားတက်ဟုတယ်များအဲ့လိုကြီးမဟုတ်လားကွအဆင့်ဆင့်စီမံကွက်ကွက်နိုင်မှုလို့တို့အစင်းစင်စင်ထားတဲ့အကျိုးစီးစူးကိုလည်းတကယ်တမ်းတိုက်ပွဲကြီးရှောင်းတခင်ကျွမ်းရတဲ့အချိန်မှာတည်ရပါလိမ့်မယ်စနေတကျစုဖွဲ့လာခြင်းမရှိတဲ့တမျိုးဟာဖျော်ဖျက်ဖြစ်ချိန်ကြမှာအခါနောက်အတိရရှိပြီးအရာအလုံးဆုံးရှုံးသွားပါလိမ့်မယ်သူစကားကိုအများကနားမလဲကြကျို့တို့စနေတကျစုဖွဲ့ထားပါတယ်လူကြီးတယောက်ကဆိုရင်ရွာကမိုးဆိုးတွေကတက်မှာဘာအစင်းနဲ့အမှုထမ်းရပါတယ်လက်ရဘလူရုတ်တရက်လှဲ့မေးလိုက်ရထိုးသူကြီးကမိုးဆိုးတွေကတော့တက်သားပေါ့ဗျာလူငယ်တွေကရောဘိုးများဘယ်နှစ်ယောက်လောက်ခံတာတလဲလူငယ်အကောင်းဆုံးအချို့ကိုဘိုးခံထားပါတယ်ကြားရတာတမရိုးကြတမများအတိုင်းပါပဲတက်ဆိုမှာတော့တမရိုးကြတပ်ပေါ်မောင်းရင်တော်လန်အောင်မြင်နိုင်မဲ့တမျိုးမဟုတ်ဘူးဆိုလိုတာပါထို့သူတက်တဲ့ပြောချလိုက်မှာအားလုံးရှူရှူရှာရှာဖြစ်သွားကြသည်ဘာလို့မအောင်မြင်ရမလဲကွအမေမေမနေ့ကပြောတယ်စိတ်တက်ကအဓိကဆိုဟုတ်ပါတယ်စိတ်တက်ပြင်းပြမှုကအဓိကကြပါလေဦးကြီးတို့မှသာတကယ်နိုင်လို့စိတ်ပြင်းပြနေမယ်ဆိုရင်နိုင်ကိုနိုင်ရမယ်အစီအမံကြံစီအထောက်အမှုမျိုးတွေအမြဲမပြတ်ဖြည့်ဆည်းပြင်ဆင်နေရမယ်မဟုတ်လားဒုလည်းဖြစ်နေတာပဲကွဦးကြီးတို့ကနေရာအလိုက်ပေးရမယ်ရည်ရည်ချင်းတဲ့အာနာရှိသူတွေကိုပဲယာရုအဆင့်ပေးထားတာကိုမောင်ရင်စကားတွေအခုကောင်းဆောင်တွေမှာအရေးချင်းမရှိသလိုဖြစ်နေပါရောဘယ်သူလိုရည်ချင်းရှိတယ်မရှိဘူးဆိုတာကျွန်တော်မသိနိုင်ပါဘူးဒီကလူတွေကပူတိကြပါပါကျွန်တော်ကတင်းတင်းလျောက်ပတ်တဲ့ဖွဲ့စည်းမှုမျိုးမရှိသေးဘူးဆိုတာတော့ပဲခံမှန်းနိုင်ပါတယ်လက်ရှိအရေးဟာရွာတက်ကစိတ်တက်ထက်တန်တော့တပွဲနှစ်ပွဲနိုင်ရင်တောင်ပြီးသွားမဲ့အမှုမျိုးမဟုတ်ဘူးမိုးကောင်းတက်တွေထက်ရောက်လာပါပဲလူတရနဲ့မနိုင်ရင်900လွတ်ပြီးတိုက်ဖြတ်အောင်ပါပဲအဲ့ဒီအတွဲအသင့်ဖြစ်နေပါပြီလားဒီလိုပဲတစ်ဖြည်းဖြည်းအင်းအခံမှလာမှာပေါ့ကွာကျွတ်တို့ကကိုယ့်နဲ့ကိုယ့်ရွာအတွက်တိုက်တာမိတုကိုမှမတရားကျူးကျော်တိမ်မက်ဖို့စစ်စင်နေတာမဟုတ်လို့တရားသူကအနိုင်ရဇလန်းလက်ရဘလူပြောမှုများသည်ဒီတခါတော့စိတ်ပြက်လက်ပြက်ပြုံမျိုးတရားသောစစ်ဆိုတာမရှိပါဘူးလူငယ်တူကဓာတ်ကိုစုပ်ကင်ကထားရလျက်ဒါဆိုမတရားကျူးကျော်တိမ်မက်ခံရတာကိုကျုပ်တို့ကငြင်းခံနေရမလားပြောသူစကားကယဉ်သိတော်လဲလက်ရဘလူတီးခံကမတရားတိမ်ယူတာတော့သူ့ဘိုင်းပြန်လိုက်လာကခမည်းတော်ဘိုင်းဘယ်သူတရားတယ်ဘယ်သူမတရားမရှိဘူးလို့ကျွန်တော်ပြောချင်တာမဟုတ်ပါဘူးသူတို့ကတိုက်လာတယ်ခင်ဗျားတို့ကမခံနိုင်လို့ပြန်နေတယ်ဆိုတဲ့တဘာဝပဲလောကတဘာဝအစကတည်းကတရားမျှတမှုမရှိပါဘူးအင်းရပိုကြီးတူတာအုတ်ချုပ်စတဲ့မှာပဲလေအခုလက်ရှိမှာသူတို့ကအုတ်ချုပ်သူခင်ဗျားတို့ကသူတို့ရဲ့အုတ်ချုပ်ခံပြည်သူခင်ဗျားတို့ပြန်မတိုက်ခိုက်သေးတယ်များဒီနေ့မီစစ်မဲ့ကင်းပြီးငြိမ်းချမ်းနေအောင်ပဲခင်ဗျားတို့စတတ်လိုက်ပြီဆိုတာနဲ့တက်ခိုက်သူတွေတာမှာပဲမဆိုင်နဲ့ရွာသူရွာသားကလေးတငယ်
တက်ကြီးရွယ်ဦးတွေကအစာစစ်ပေးတဲ့ခံကြရတော့မှာပဲဒါကိုသူတို့ကမတရားလို့ပြောငါတို့ပြန်တိုက်တာငါတို့ရွာထဲဝင်ပျက်စီးသွားပါတယ်ဆိုပြီးခမရတို့ပြောဆိုနေကြတယ်ဆိုရင်ခမရဟာစစ်တီတယောက်ဖြစ်နေတောင်မှကလေးစစ်တီပဲဖြစ်မယ်ကိုကသူ့ကိုခုတ်ရင်သူကလည်းကို့ကိုပြန်ခုတ်မှာပဲဆိုတဲ့စစ်မဲ့သဘောတရားကိုနားလည်လက်ခံတမှခမရဟာစစ်တီကောင်ဖြစ်မှာပေါ့ခမရတို့ရဲရွာနာမကိုခံနိုင်တယ်ဆိုလို့ရှိရင်တိုက်ပါကျွန်တော်ကတော့အပြစ်မဆိုပါဘူးဆွေမျိုးသားချင်းတွေဆုံရှုံတဲ့အခါငိုခြင်းကိုပါဒါပေမဲ့စစ်ဖြစ်တို့အသက်ဆုံရှုံတာကိုလက်ခံနိုင်ရမယ်ခမရတို့ကလည်းသူတို့ကိုတတ်လိုက်ရမှာပဲကြေရော့ပေါ့မတရားတဲ့သူတွေကခမရတို့ဘာမှမလုပ်ဘဲအတင်းဝင်တတ်တာဆိုရင်သူတို့အမခမရတို့ကတိုက်လို့သူတို့ကတိုက်ရင်ဂျားကလူတွေတရားတာဆိုရင်တော့နှစ်ဖက်စလုံးမှာအပြစ်မကင်းဘူးလို့ကျွန်တော်ပြောချင်တာကျုပ်တို့လူတွေကြာရှုံးကြတာကျုပ်တို့အပြစ်မှာမဟုတ်ပဲခမရမကူညီခြင်းနဲ့အပြစ်တော်လားမတင်ပါနဲ့ကျွန်တော်ကူညီခြင်းတောင်းဗဒနဲ့ဗဒနာလေးပြီးတိုက်ခိုက်ပေးရမှာလေတလားတလားနှစ်လားနဲ့တော့မူကောင်းစောဝတ်တဲ့အားလုံးကိုအမြင့်ပက်အောင်အကုံစင်တတ်နိုင်နိုင်ပါမလားခမရတို့နဲ့တစ်တလုံးနေပြီးတရွာလုံးပြုတ်တဲ့အထိတိုက်ပေးရမှာလားကျွကျော်သူတွေကိုမနိုင်မချင်းတိုက်ရမှာပဲကောင်းပြီဘလို့အနိုင်တိုက်မှာလဲမူကောင်းကိုတိတ်ဖို့ဘလို့ကြာမလဲခမရတို့လက်ရှိအင်အားနဲ့အကြံစီတွေကိုကျွန်တော်ကိုတည်တည်ချာချာပြောပြလို့ဖြစ်နိုင်ရင်ဆိုရင်ကိုညီပေးမယ်လို့ခရီးပေးပါတယ်ဗျဘယ်လောက်ကြာမလဲကျုပ်တို့မသိဘူးမနိုင်မချင်းတတ်ရမှာပဲကျုပ်တို့အစွမ်းစားကိုကျုပ်တို့ယုံတယ်ကျွန်တော်လည်းယုံအောင်ပြောနေရနိုင်မှာကိုညီနိုင်မှာလေခမရမယုံလည်းမတတ်နိုင်ဘူးဟဲ့လူကျုပ်တို့ဘာကြံနေလဲဆိုတာလည်းခမရကိုပြောမပြနိုင်ဘူးတိုက်ဖို့ကြံနေတာကလွဲလို့ပြောပြเสียလဲဘာမှမရှိဘူးမဟုတ်လားရင့်ကျက်ပုံရသောရွာလူကြီးတို့ကတင်းမာနေတော့အခြေအနေကိုထိန်းကကျုပ်တို့မှာအတွေ့အကြုံနဲ့အစီအမံစီရေးပညာတွေအားနေတဲ့ထင်ရင်မောင်တို့ကလမ်းညွန်ပြသပေးပေါ့မောင်ရင်မိုးကောင်းစော်ဘွားတွေကခက်ဆက်ဆက်မှတကောထွားခဲ့တဲ့လူတွေကြီးပဲသူ့လူတွေကလည်းတိုက်ရိုက်ခိုက်ကောင်းတဲ့သူတွေများပါလိမ့်မယ်မိုးကောင်းတပ်တွေကစနစ်တကျစုဖွဲ့ထားတဲ့ဆိုတာအငင်းပွားဝယ်မရှိပါဘူးသူတို့ကိုအနိုင်ယူဖို့ကသူတို့ထွက်တဲ့လူတွေနီးပွားရရတွေစစ်ပြူရတွေလိုအပ်မှအမှန်ပါပဲတတိတွဲဘလို့စီမံထားကြကြောင်းကျွန်တော်သိလိုတာပါမိဘတို့နဲ့ကင်ထားတဲ့လူတရာကိုတယောက်ထဲနဲ့ဒါမှတစ်ချောင်းကိုနဲ့ဝင်ခုတ်လို့မရပါဘူးအခုဒီတော့အသေးစိတ်မဆွေးနေမတိုင်မကြရသေးပါဘူးစုဖွဲ့ထားတော့ရှိပါသေးတယ်တကယ်တိုက်ကြမယ်ဆိုမှသာကဲအဲ့ကိုတကယ်တိုက်ဖို့ဆုံးဖြတ်ပြီးပြီမဟုတ်လားဘယ်ကစတိုက်မှာလဲကျွန်တော်တို့တုန်းကလိုရွာကိုပဲခံတက်တက်ပြီးခံစင်းနဲ့စတိုက်မလားမူကောင်းထက်တွေကိုလမ်းကဖြတ်တိုက်မလားအလင်းတင့်လို့မောင်ရေမောင်ရင်ကရောဘယ်လိုလုပ်တဲ့နဲ့ထင်ပါသလဲကျွန်တော်ချက်မှတ်ပေးမယ်အလုပ်အကျံမဟုတ်ပါဘူးကျွန်တော်ကကြွကြော်သူတွေကိုပြန်တိုက်တင်မတင်အောင်ဆိုပြနိုင်တယ်မဟုတ်ဘူးဦးကြီးတို့ဆုံးဖြတ်ရမယ်ကိစ္စပါတရွာလုံးကလည်းညီရဲခေါင်းဆောင်ဆုံးဖြတ်တာကိုလက်ခံလဲဆိုရင်တော့လုံးကြပေါ့ဗျာဒီဘက်လုံးကပဲညီမလဲလူမျိုးမျိုးစိတ်ထွေတွေဆိုသလိုရွာကိုဘသူအုတ်ချုပ်အုတ်ချုပ်သူတို့နဲ့မဆိုင်သလိုလေရအလုပ်ပဲစိတ်ဝင်စားတဲ့တောင်သူတွေကလည်းအများသားကျို့တို့ကဥဆောင်မှဖြစ်မယ်ကျို့တို့ဥဆောင်တဲ့နောက်သူတို့လိုက်ရမယ်ကျို့တို့ထုံပြချက်ကိုသူတို့လက်ခံရမှာပဲလူငယ်ဤစကားကိုလက်ရဘလူကကျွန်တော်တို့ရောလမ်းညာလက်ခံရမှာလားလူငယ်ကပေးဆောင်ဆောင်ကြည့်နေသည်ခမရသဘောပါကြောက်တိုက်ရင်မပူပေါင်းပါနဲ့ခမရပြောနေတဲ့စကားတွေကကိုညီပူပေါင်းခြင်းစရာမှမဟုတ်ပဲကိုဘကအထင်မြင်ယူဆတွေပြောပြနေတာကြီးပဲတိကျတေကြတဲ့နီလန်ကမရှိတော့ဘာမှရေရရလည်းမပြနိုင်နိုင်ဖို့မပြောနဲ့ဘယ်လိုတိုက်မယ်ဆိုတာတောင်ပြင်ဆင်မှုမရှိပဲဘယ်အကျိုးရနိုင်လို့ကျွန်တော်တို့ကဘာကူညီပူးပေါင်းရမှာလဲကျွန်တော်တို့ရွာကလူတွေအကျိုးပေါ်ဗျခမည်းကရွာသားမဟုတ်တော့ကျွတ်တူလိုအမြင်မျိုးပဲရှိပါမလဲမှန်ပါတယ်ခမည်းနဲ့ကျွန်တော်အမြင်မတူနိုင်ပါဘူးခမည်းကမူကောင်းစောဝါအုတ်ချုံမှုမခံနိုင်မှုဆိုတာအမြင်နဲ့တိုက်ချင်နေတာပါကျွန်တော်ကတော့ဘသူအုတ်ချုပ်တီဖြစ်စေရွာမနာဘူးပဲစဉ်းစားပြီးတိုက်တင်မတိုက်တင်ကြည်နေတာရွာကတော့အနေနဲ့အမြနာမှာပါဒါဆိုရင်တော့အခုမတိုက်ဖို့အကြံပြုလိုပါလေခမရတို့အစစ်အစစ်မဖြစ်သေးဘူးတိုက်ရင်တကယ်တမ်းဆုံးရှုံးနေတာမှာကခမရတို့ရွာခမရတို့လူတွေပဲမိုးကောင်းတက်တွေဘလောက်ထိရှာတယ်ဆိုတာကျွန်တော်မကြည့်ဘူးရွာသားတွေဘလောက်ပျက်စီးနိုင်တယ်ဆိုတာပဲကျွန်တော်မြင်တယ်ဒါကြောင့်အခုတိုက်မဲ့အစ်စ်ဟာရွာအတွက်အချီးနီးအကျိုးမဲ့ပဲစစ်လို့ပြောကြင်ပါလေအစာဦးတဝဲနှဝဲနိုင်ပြီးမူကောင်းစောပါဆင်းလာတဲ့အခါရွာပြက်သွားရမှာမျိုးကိုကျွန်တော်မကူခြင်းဘူးတကယ်တော့ညာခမရကျုပ်တို့ကိုမကူခြင်းတာပါပါခမရလည်းတကယ်တော့ရွာအတွက်မကြည့်ပါဘူးခမရဖြစ်ချင်တာကိုပဲကြည့်တာပါကျုပ်ဖြစ်ချင်တာကကျုပ်ရွာလွတ်လပ်ဖို့ပဲဗျဖြစ်နေုံနဲ့မရဘူးဗျဖြစ်အောင်လုပ်နိုင်ဖို့လိုချင်သေးတယ်အရှိရှိမဲ့ပြောမယ်တရွာလုံးတယောက်တစ်ပေါင်းနဲ့စနစ်ကြတဲ့စုစည်းမှုမျိုးမရှိအောင်မြင်နိုင်မဲ့နီလန်အကျန်စီမရှိပဲလွတ်လပ်ခြင်းနဲ့စိတ်ပဲဖြစ်နေတော့တီးပြီးလွတ်လပ်သွားကမှအဖြစ်ဖြစ်ဆိုပဲဒီတခါခမည်းတော်တွေတိမမဟုတ်ဘူးတရွာလုံးနဲ့ပြကြသွားနိုင်တယ်ကျွန်တော်ပြောနေတာကတော့တိုက်ချင်ရင်တိုက်နိုင်အောင်တိုက်ကြိုတင်ပြင်ဆင်စီမံပြီးတိုက်ရွာကိုထိခိုက်လာမှတွေလည်းလက်ခံနိုင်မှတိုက်စစ်သားကောင်းပြပြတတ်တိုက်ကလေးကစားသလိုမလုပ်ကြနဲ့အခုခမည်းတော်ကိုကြည့်ရတာရွာကိုလုံးကြီးထပ်ပြီးဘလူးနဲ့စစ်တိုက်တိုင်ကစားခြင်းတလို့ဖြစ်နေပြီ
ကျွန်တော်တို့လည်းခီးဆက်ရအောင်မယ်ပြန်လာတဲ့အချိန်မှာခင်ဗျားတို့ဘက်ကအားလုံးအသင့်ဖြစ်နေအောင်ပြင်ဆင်ထားကြပါမိုးကောင်းတဲ့တွေရန်တဲ့ရန်တာကိုခံနိုင်အောင်ပြင်ဆင်ထားမယ်ဆိုလို့ရှိရင်ကျွန်တော်တို့ဘက်ကကူတိုက်ပေးဖို့ဝင်မလေးပါဘူးခင်ဗျားကောင်းချောင်းတဲ့စကားကိုဆိုတာပဲခင်ဗျားလည်းအချီးနှီးတည်ရမယ့်စကားကိုဆိုတာပဲဗျရွာအတွက်တိုင်ရင်တည်ရတာမြတ်တယ်စစ်ကိုစလိုက်လို့ရွာတွေကမဆိုင်သူတွေတည်ကြည်ပစ္စည်းရင်ရောမြတ်တယ်ခေါ်သလားဒါကတော့ရွာကိုရွာအတွက်အသင့်မပေးခြင်းတဲ့သူတွေတည်ရတာတည်ဖို့လေခမရသွေးခွဲစကားလာမပြောနဲ့ခမရကလာရွာပြက်မဲ့စကားဆိုနေတာကဲပါမောင်ရင်ပြောသလိုကျုပ်တို့ပြင်စင်သားပါမယ်မောင်ရင်တို့သာအပြန်ကြိုက်ရင်ဝင်ပြီးကျုပ်တို့ကိုစစ်ကူပေးဖို့ဂတိမပြတ်ပါနဲ့လက်ရဘလူတို့ပြုံးလေးရဲ့အိမ်ပေါ်မှာဆင်းခဲ့ကြရင်ကြင်ရင်တော့လူငယ်တူကအိုးကျုပ်တို့အားလုံးပြင်စင်ပြီးမှတော့သူတို့ကိုဘာအတွက်လိုဦးမှာလဲမြမာတွေကိုပါရွာတဲ့အဝယ်မခံနဲ့တော့ဘာမှမပေါင်းကျင်တဲ့လူတွေကိုစီးကြိုတိုက်ထုတ်ပြရမယ်ဆိုပြုတယ်ဒီတမှုကိုပြောဆိုတဲ့ပုံကဓာနဲ့ထပိုင်ခြင်းစရာရွာမအထွက်တဲ့ငကန်ကပြောရာသူတို့ကကလေးစိတ်ကလေးတွေတွေးစလို့တွေးနေကြရုံလိုပါကွာရှုံပြီးအကျိုးနဲ့မဲ့စစ်ပွဲကိုတိုက်ချင်နေကြမှန်းသူတို့ဘာသာလဲမသိဘူးလေတမှုပြောလဲလက်ခံမဲ့သူမဟုတ်ရှိဘူးငါတို့တွေကပြန်ပြော၏ငါဆိုရင်တော့တို့အရှင်တို့တို့ရွာနဲ့အနီးနားဝန်းကျင်တွေကိုအရင်စူးစိမယ်ပြီးရင်တက်ကိုအခိုင်မာလေးဆောက်ပြီးမှမိုးကောင်းကိုအာခံတင်အာခံရမယ်အလိမ္မာသုံးတင်သုံးရမယ်သူတို့မှာလေးစားခံကြတော့တဲ့အင်အားကြီးကြီးကြောင့်မိုးကောင်းကိုပြနိုင်ရင်စော်ပွားလဲအနာခံပြီးစစ်မြူမဲ့အစာပြည်လဲမှုရအောင်ဆွေးနွေးလာနိုင်လာပေါ့သူတို့ဆိုတဲ့အရေးကိုလည်းပေးသင့်ပေးမှာပေါ့မဖြစ်တင်လာကြီးတွားတောင်းရင်တော့ဘာတတ်နိုင်ပါမလဲဘယ်လိုမဖြစ်နိုင်ရမျိုးလဲကွာဥပမာငါတို့မုတ်ဆိုးဘူသားတွေအင်အားတောင်းလာပြီးလက်ရည်တက်လာပြီးဆိုပြီးအင်းဝကိုစစ်ပြူတော့လဲပြုတ်မီတော့ဒီနန်းကိုအပ်မီတော့လို့တမန်စီရင်ဘာဖြစ်မှတင်လဲတမန်လူအသက်ခံရမှာပေါ့ဒါပေါ့မတန်တာကိုတွားတောင်းရင်တော့ဘယ်ပေးမလဲဒီအစားအလိမ္မာနဲ့ကောင်းစလုံးကြီးနှစ်အိုးမရွက်တာဆိုတယ်ဆိုပြီးတစ်ဖွဲ့ပြီးတစ်ဖွဲ့ချွေယူတာမျိုးကြာအခုမင်းကိုမင်းကိုချင်းထူထောင်နိုင်တာမို့လားတမှုတဘောကမိုးကောင်းသက်တွေကိုတတိတိဖြုတ်စေချင်တာလားအဲ့ဒါတော့မဟုတ်ပါဘူးသူတို့ကြံတယ်များအထီးကအနေဆုံးဖြစ်အောင်ကြံရင်လှုပ်သွားစေချင်တာအနေဆုံးမိုးကောင်းသက်တွေလာရောက်တာကိုခံနိုင်မှစင်ကောတင်းတဲ့ဟာကိုကိုဘကအဆူစည်းမှုတောင်မရှိပဲမူကောင်းစောဘွားအလိုမရှိတွားလို့ရင်တော့မူကောင်းစောဘွားကိုယ်တိုင်အမြန်ဆုံးရောက်လာနိုင်လားပါရေကြပြီးအချိုတသားမဲ့ဆိုပါတော့ငါတို့ရင်စကားကိုလက်ရဘလို့ကောင်းချင်ပြီးတရွာလုံးပေါင်းလို့တိုက်မဲ့သူတထောင်မရှိပဲအင်အားဆယ်စားမကကွာပြီးစနစ်တကျဖွဲ့ထားတဲ့မူကောင်းတပ်တွေတိုက်ဖို့တနက်ပနလက်ရွာမထဲမှာမြင်လို့လေမူကောင်းမှာထန်းလုံးမြုံကြီးတွေရှိရဲလူချင်းမတအမြောက်ဆန်ကြီးလွတ်လိုက်ရင်တောင်ရွာကြီးနေပြီဘလူငယ်ဟာစွန်ရဲကိုဝင်းဟင်းမှာခြေတော့နှုတ်ပြခြင်းရှင်ပြိုင်ဖို့စိမ်မခေါ်ခဲ့ဘူးကတူလေငါတို့အရှင်လိုနွားချီရောက်ခဲ့ကိုအမိပြုပြီးပြုတင်ရတယ်ကျွန်တော်တို့ထန်းလုံးတက်ကနွားချီရောက်ခဲ့တော့တာပါလေဗျာအင်းဝါကိုတင်ခဲ့တဲ့ဗညာဥပယာဇာနဲ့တလာပန်းလွတ်တွေကလည်းစွန်ရဲလေးမှမဟုတ်ပဲဂလုံးမုံတိုင်းတိုက်တယ်လို့တစ်ချိန်ပြီးတစ်ချိန်ပြင်းပြင်းလာလာပါပဲဒါပေမဲ့ကျွန်တော်တို့မုံတိုင်းနဲ့ခံနိုင်ခဲ့တယ်လေခေါင်းဆောင်မှုနဲ့လည်းဆိုင်တာပေါ့အဲ့ဒီတုန်းကမုံတွေကိုခံတာဥုံစေရမဟုတ်ပဲဒီရောဂါလူတွေသာဆိုအေးမားတာနဲ့ပခတ်တွင်းကကလေးပါမကြံတုတ်တင်ခံနေရတော့ပြီအခုဒီလူတွေကရောအေးမားလားတော့မသိလက်ရဘလူခေါင်းကြီးလေးရဲ့ရွာကိုပြန်လှည့်ကြည့်လိုက်ပြီဆုံးဖြတ်ချက်မှန်မှန်နဲ့ခေါင်းဆောင်နိုင်မဲ့လူတယောက်မှမမြင်ဘူးငါတို့တွေသူတို့ကံပေါ်ကွာတမှုကသူတို့ကိုဥဆောင်ပင်ရောငကန်အမေငါတို့ကငါတို့ခင်စီမှာအသက်ကိုအပ်ပြီးအမှုတော်ထမ်းမှမယ်လို့တစ္ဆာပြုခဲ့ကြတာဒီရွာအတွက်တိုင်ရင်တည်ကြရရင်ငါတို့အရှင်ဘာပြောမလဲကွာဒီလူတွေကလည်းသူတို့ကိုဥဆောင်ပို့ထားအောင်သူတို့ရွာအတွက်အကြံပြုနေတယ်ဆိုတာကိုဟိုတယောက်ကိုတောင်းနားလည်အောင်ပြောလို့မရပါဘူးသူတို့မှာအမြင်တစ်ခုကိုစဉ်ချင်းစဉ်းစားပြီးတင့်တယ်ထင်ရင်လက်ခံတဲ့တဲ့ယဉ်ကျေးမှုမျိုးမရှိသေးဘူး။ငါပြောတဲ့အတိုင်းလုပ်ရမယ်ဆိုတော့တယူတန်လေးကြီးပဲ။သူတို့ပြောရမူကောင်းစော်ပါတဲ့တွေလွန်လာတော့အမှန်ပဲတတ်ဘူး။ဒူဆိုးတွေကလွန်ကျူးတယ်၊ဒူမိုက်တွေကမစင်မကျင်တုံ့မြန်တယ်၊နှစ်ဦးနှစ်ဖက်အကျိုးမဲ့ကြတယ်။ဘယ်သူမှန်တယ်လို့ဆိုနိုင်မလဲ။ခေါင်းရမ်းလိုက်ကြပါသည်။သူငယ်ငယ်ကရွာမှာဆဲဆိုကျန်တဲ့လူတို့ရှိတယ်။နှုတ်ကျန်းလို့ဒူတွေကကျင်ထားကြတာ။တရက်တော့သူဆဲလိုက်တော့မကျင်တဲ့လို့ရွာသားတို့ကအညိုးထားပြီးဓာတ်နဲ့ခုတ်တက်လိုက်ပါလေရော။အိုးတနာစရာပဲ။တူတရသူစင်ရင်သာပါ။ခုတ်လိုက်တဲ့သူကိုရောမင်းပြစ်တယ်ဘလို့စီရင်တယ်တိတလား။လူတက်ရင်တည်တယ်ဖို့တတ်ဘူး။ဟုတ်တယ်။ရွာထဲကလူကြီးတွေပြောခဲ့ကြတာဆဲတဲ့လူကလူဆိုးမခံနိုင်လို့တက်တဲ့လူကလူမိုက်တဲ့။လူဆိုးကတူတူအချိုးရုပ်အောင်ပြုလို့ရှိတယ်။လူမိုက်ကတော့မိမိကိုယ်တိုင်ကိုလည်းအချိုးရုပ်အောင်ပြုတတ်တယ်။ထိုသူနှစ်ဦးသာမကွဲခြားတဲ့။တွေးတော့ငအောင်မော်ကဆဲဆိုသူကိုတက်ပေးလို့အဆဲခံရဘူးတဲ့သူတွေကကျေးဇူးတင်ခြင်းမိတယ်ပညာရှိသူတို့ကောင်းတွေကတော့အဆဲစကားတခွန်းကိုကိုယ်တက်နဲ့လဲရအောင်မိုက်တဲ့သူကိုမှန်တယ်လို့ချီးကျူးကြမှာမဟုတ်ဘူး
ငါတို့တွေကထောက်ခံရဲအခုဒီရွာသားတွေကပုံစံကဆဲတဲ့လူကိုတတ်ရမယ်ကြီးဖြစ်နေကြတာမျိုးလူတတ်ရင်တည်တံပေးခံရမယ်ပြောလဲနားမဝင်တော့ဘူးတတ်တာကလွဲတော့အခြားသီးလမ်းမစင်စားတဲ့ဟိုဘက်ဒီဘက်ဆွေမျိုးတွေအငင်းနဲ့ခုတ်ထစ်မှာလည်းမမြင်နိုင်ကိုကျိုးနေတော့မှမဟုတ်မတိပဲတော်ရလျောက်မစင်ချင်မပြူပြုတ်မှုတတ်တယ်ဆိုတာလူမိုက်တွေရဲ့လမ်းစဉ်ပေါ့တမူတိုက်ဖို့ကလွဲလို့ဘာမှမတွေးခေါ်မစင်ချင်တာတဲ့သူတို့နဲ့ပူပေါင်းရင်အောင်မြင်ဖို့ဆိုတာလေလူမိုင်စကားနားယောင်ယုံတက်တက်ပြင်ပါပဲတကယ်တမ်းအလှမ်းဝင်းနေပြီငါတို့နဲ့တလားတတိတိကြည်ပြတ်သွားရမယ်ဒါကြောင့်လူမိုင်နဲ့ပေါင်းရင်ကိုပါအကျိုးရုံမယ်လို့ဆုံးမတတ်ကြတယ်မဟုတ်လားလူစိုးတွေကိုတိုက်ထုတ်တင်ပေမဲ့လူမိုက်တွေနဲ့တွေ့ရင်တော့ငါတို့ပါပျက်စီးကြလိုက်မယ်ငါပြောတာမယုံရင်မင်းတို့နေခဲ့ပြီးသူတို့စီမံတဲ့အတိုင်းကြည်လိုက်ကြမလို့ပါနဲ့ကျုပ်တို့ပါကိုကျိုးနေနေပါမယ်တသားများကခါခါတီတီညင်းကုန်၏အပိုင်းငါဆက်လက်ချစ်သက်သွားကြစဉ်တွင်လက်ရဘလူကတတားများအားလေးလေးနက်နက်မှသည်ငါတို့တွေရှေ့လျှောက်ပူတည်ထားရမယ်ရွာတွေမှာဆင်းရဲတာနဲ့အမြပြဿနာပေါင်းစုံနဲ့ရှိနေကြတာငါတို့ကိုမြင်အကူကြီးတောင်းကြမှာပဲငါတို့ကလည်းကိုင်ကြီးကောင်းတယ်အေးငါတို့လာရင်လည်းအမှုနဲ့မတင့်တာလားမျိုးဖြစ်လာခဲ့ရင်သူတို့စိတ်ပြက်ကြရင်လည်းမကောင်းဘူးဒါကြောင့်နောက်စကန်းတွေမှာရွာထဲတက်ချခြင်းပြုတော့ပဲအဆက်အသွယ်လည်းနည်းနိုင်လည်းများနေကြရမယ်ရိခာရှာယုံသတင်းစုံစမ်းယုံထက်မပိုတင်တော့ဘူးလက်နက်ကိရိယာတွေလည်းအချိန်မဆိုင်ဆွဲယူသုံးနိုင်တဲ့နေရာမှာပဲထားရမယ်။ခချွန်တို့မျိုးတွေဟာတိုက်ခိုက်ရေးကောင်းတဲ့စစ်တီတော်တွေလို့ခံယူထားကြတဲ့။ငါတို့ကလည်းအတွေ့အကြုံပြေဝါပြီးရေစွမ်းတတိရှိသူတွေပဲမကွာချလာပါဘူး။ချင်းတွင်းနဲ့အနောက်ချမ်းသားတွေကနေမြေကျွမ်းကျင်တဲ့အပင်ပန်းခံနိုင်တဲ့တောထဲမှာဆိုသူတို့ဟာမိုးဆိုးကြော်တွေကြီးပဲ။ငါတို့လည်းတက်လုံရှိတယ်၊တတိရှိတယ်ဆိုရင်သူတို့ကိုရှင်းနိုင်ပါတယ်။စစ်ချီလာတာမဟုတ်ပေမဲ့တတိဝရိယမပြည့်ရင်ဒီရက်ကနေပိုက်ထုတ်မပြတ်ပြန်လည်ကြလိမ့်မယ်။အမေရောက်နေရင်တော့ကို့မြေပေါ်မှာပဲပျက်စီးရတတ်တယ်အထူးလုံးလာပြူကြပါညီကိုတို့ရှင်းနောက်ဝဲရာရှိတတများကညီညာဖြတ်ဖြတ်အာမခံလိုက်ကြသည်သူမှကြားပြီးသောအခါဒဇုံတစ်ခုပြောရန်ဆောင်းဆိုင်နေသည့်တတမုတ်ဆိုးကျော်တို့ကစကားဆ ãi ဘေးဘက်တစ်ခေါ်သာသာမှလက်လက်ဆက်ဆက်လူချီရာသုံးခုထပ်တွေ့ပြန်ပြီးတတ်မှုအရင်လူတွေပဲဖြစ်မယ်ဒါအသေးချာသုံးသပ်ရမယ်ပုံမဲဘယ်လူစိမ့်ကုန်တယ်မှငါတို့အရင်ရွာထဲဝင်မလာဘူးလို့ရွာသားတွေပြောခဲ့ကြတာမှတ်မိလားဟုတ်တယ်ကျုပ်တို့နဲ့အတူခီးသွားနေတဲ့ထင်ရလောက်အောင်ကိုလမ်းကြောင်းရောအချိန်မှာတူနေတယ်။တမှုမတင်ကြစရာပဲ။နောက်ရံခံလိုက်နေကြတာများလား။နောက်ရောခံလိုက်တဲ့ဆိုလဲဘေးကပန်းတက်သွားစရာမရှိဘူး။သူတို့သုံးယောက်ကရှေ့ကျူရောက်ရောက်နေတာအခြေအနေတစ်ခုကြောင့်များလား။ဘလို့အခြေအနေမျိုးပါလေ။ဥမာကွာကြားချီရနှစ်ခုကငါတို့ကိုလိုက်ချောင်းနေတာဆိုရင်ထိုနေရာရောက်တဲ့စကားကိုရက်ပြီးတွေ့ဝင်နေတဲ့ဖြင့်ရဲဘော်များကသူ့စကားကိုငန်းနေနေကြရ။ဟိုလူသုံးယောက်ကကြားတွေကိုပြန်လိုက်နေတာများလားလို့တွေးမိတာပါ။ကြားဆောင်တွေကငါတို့လူငါးချိတ်ကျော်ကိုချောင်းဝင်းပါမလားပုံမှန်ဆိုရင်တော့ရှုံသွားမှာပဲဒါပေမဲ့သူကချီတုံချတုံဖြစ်နေရမှအဆုံးဖြတ်ချက်ချလိုက်ကတော်ရင်းနာတယောက်ထဲကြုံခဲ့ရသည့်အဖြစ်ပြအားပြန်ပြောလိုက်တာမန်သူတို့တော့မဖြစ်နိုင်ဘူးတမူကြုတ်ကြားဘူးတာတခုရှိတယ်ဒါပေမဲ့ဒီနေကတော့မဟုတ်ဘူးဟူကောင်းတောင်ကြားရလို့ထမန်တီတော်ဘက်ကပဲငါလည်းကြားဘူးတယ်ငါတို့ရောက်နေတာသူတို့ပဲမဟုတ်တော့အခြားရက်မှာအဲ့ဒါမျိုးရှိလိမ့်မယ်လဲငါလည်းမသိဘူးလက်ချီတက်တက်အမဲလိုက်တာရဲ့အနောက်ကကြားရင်နဲ့ကြားရတာရဲ့ကတော့အဆမ်းနေတယ်တမှုပြောတော့သူတို့လိုက်မလာဘူးဆိုအင်းလိုက်မလာပဲရက်ကြံခဲ့ကြတယ်အခုချီယာရှင်တွေနဲ့ဘရိုဆက်ဆက်နေမလဲမသိနိုင်ဘူးသူတို့တွေအကြောင်းကြားလိုက်လို့မြန်ဒီရက်ကသူတို့လူအချို့လိုက်လာကြသလားပဲဖြစ်နိုင်တာပေါ့ကျုပ်တို့အဲ့ဒီချီယာတွေနောက်အမြန်လိုက်ကြရအောင်တပ်သားကြီးငမင်းကတီတိုးကပြောလိုက်သည်လက်ရဘလူးကကောင်းဆက်လျက်မြင်းမြင်းနေကောင်းတာနဲ့မြင်းနဲ့လိုက်ရမယ်မြင်းတွေပေါ်ကအထုပ်တွေမတိမတာတွဲပြောင်းယူထားကြတော်နေနေရှင်းရင်တာနဲ့ထွက်မယ်ဗရန်နဲ့ထမ်းမန်းလျံတို့နှစ်ဦးလမ်းကြောင်းရှင်းလင်းရန်ကြိုတွင်ထွက်ခွာသွားကြရာဥကရန်ဥဇော်လျံနဲ့အနံ့ကြညိုတို့ကဗရန်တို့၏အတွင်ဘက်မှတဖြည်းဖြည်းသွားနေပြီးစစ်တီတစုအားစောင့်ကြည့်နေကြသည်ထိုစစ်တီများသည်ကြာညိုတို့စွန့်ခွာခဲ့သည့်ဇာတိမြေဘက်ဥတီနေရာမှလမ်းကြောင်းပြောင်းကရန်သူလူမျိုးစည်းရာရှိရာဘက်ချီသွားနေကြတဲ့ဖြင့်ပို၍စိတ်ဝင်စားစရာဖြစ်လာခဲ့သည်အစာဦးတွင်သူတို့အပေါ်အကြံစီတစ်ခုခုရှိနိုင်သူယူဆရရာယခုအခါကြီးမားသောအကြံစီကြီးဖြစ်နိုင်သည်ဟုခံမှန်းရတော့ပြီလူမျိုးစုနှစ်စုကြားမြန်မာစစ်တီတစ်ဖွဲ့ကဘီတီအတွက်ဝင်လာရပါသည်။မူလကသူတို့နယ်လွန်လျင်အန်နယ်မရှိတော့ဟုဦးဇန်လျံကယူဆသည်ခုတော့ထင်သာသည်တဲ့စိုးဝါးနိုင်သည်မို့လိုက်ကြည့်နေရခြင်းပဲဖြစ်လေသည်ကြာညိုတို့အန်နယ်ကင်းစေရန်ရှေ့ပြေးသွားကြသည့်ဗရန်နှင့်ထမ်းမန်းလျံမှာကြည်ကျန်းတမ်းမာသူများဖြစ်၍စင်ရင်အုပ်ကိုပင်ကြောက်เสียရမလို့သို့သောစင်ရင်အုပ်ထက်စိုးနိုင်သူများကိုမူသူတို့တတိမထားမိခဲ့ကြည်ရုတ်တရက်ခန်းလန်းလမ်းမှမြင့်ခွာသားများကြားလိုက်ရသောကြောင့်ကြာညိုထိတ်လန့်သွားသလိုဝင့်နေသောဥက္ကရံတို့ပင်ပြူးပြူးပြားပြားဖြစ်သွားကြသည်ရှေ့တွင်
ပြန်သောခြိုင်ဝန်းလုံမြင့်ငယ်တစ်ခုခံနေသဖြင့်ရဲမများလုံသွားမှသူတို့ဖြတ်ကြမည်ဟုဦးဇော်လျံပြောနေခဲ့သည်သည်ယခုထိုရဲမများကစိတ်ပေါက်၍မြင်းကိုစီစီကသူတို့ရှိရာဘက်သို့တန်တန်းကြီးလာနေကြပြီးဂျာညိုကခြုံကြီးတစ်ခြုံကြားအတင်းတိုးဝင်လိုက်၍မျက်နာလက်မောင်းပေါင်တို့၌ပေါက်ပြဲကုန်သည်တော်လဲဂယုမဆိုင်အားသူအားမျက်စည်းသူများမမြင်စေရန်သာအသေးအတန်အားထုတ်လိုက်ရ၏ဥက္ကရာမှာရှေ့တက်တဲ့ဗရန်တို့ဖြတ်သွားခဲ့သည့်လုံမြင်ငယ်ပဲစီထပြီးသည့်ပြေရင်ရှိသူလိမ့်ကကျွန်းပစ်သွား၏ဥဇော်ရန်ကတော့ခိတ္တတုံဆိုင်နေပြီးမြေပြင်ဝဲတရွက်ချောင်များစွာရှိနေသောတောပဲပြေးဝင်သွားလေသည်သူကတက်တယ်မပြေးအနောက်ဖက်သို့ပြန်ဝှက်၏ပြေးပြေးရင်အကာအဝယ်ရှာ၍ချောင်းငယ်တစ်ခုကိုခြုံနှံ့အကျော်၌ရေခနဲမြင်မိသည်ဖြင့်ခြုံငိုကျော်ကကြောက်ထဲခုန်ချလိုက်သည်ရေစီယိုးဖြစ်ခဲ့သည့်ကြောက်သည်လည်းကွေးကောက်သွားရာကြောက်ကိုအကာအဝယ်ယူခဲ့သည့်ဥဇော်ရန်ဖို့ဟန်ကျသွားလေတော့သည်ရရဘူးတို့လည်းခြေရများဥလင်နေရာတို့မြင်းသုံးဆိုင်ပြေးလာကြစဉ်အရေးတခုတော်တွင်းဝင်ပြေးသွားသည်ကိုမြင်လိုက်ကြရသည်လူလာတောကောင်တကောင်လာမကွဲပြားတော်တဲ့အနောက်မှဒုတ်ရှည်လှန်တံများကင်ထားကြသည့်မြင်းသည့်အချို့ကိုလက်ညှိုးညွှန်လိုက်၏မြင်းငါးစည်းကထိုအရေးရှိရာဘက်ပြေးသွားကြသည်တို့ရသည်တောနှင်းတံတစ်ဖြောင်းဖြောင်းသာကျလိုက်ရပြီးရုတ်တရက်အတန်ရောအရေးပါပျောက်ချင်းမလားပျောက်သွားလေသည်တောဝက်တကောင်မြေတွင်းထဲဝင်သွားသလားဟုပင်ထင်ရသည်လှက်ပဲရှာတော့လည်းမတွေ့တော့တရွေ့ချောက်ညာကြာခြေရကောက်ရံလဲခတ်နေသည်ထိုနေရာတစ်ဝိုက်တွင်မြင်းငါးစီးမှာတဝဲလေလေရှာဖွေနေခဲ့ကြ၏လက်ရဘလူးနှင့်ကြံမြင့်တီတို့မှာတော့ခွဲပြန့်ကဂျိုင်ဝမ်းဘက်ဆင်းသွားကြပြီးကြာညိုတိုးကတိချုံမုံကြီးတစ်ဖက်တစ်ချက်မှမြင်းနစီဖြတ်သွားကြသည်ကိုဘေးဘက်ချုံတစ်ခုအောင်တွင်တွားနေခဲ့သည့်ကြာညိုမြင်နေရ၏ဟာယာဟာယာမန်သွင်းအော်ဟစ်တော့မြင်းဒီများသည်ဒုတ်ရှည်လှန်ရှည်နှင့်တဏ္ဍများပါကင်ဆွဲထားပြီးအချိန်မရွေးပြက်ခတ်ရန်အသင့်ပြေနေဝင်ရသည်အဘဥပရံပြောသည့်ဘက်ကိုဥတည်နေသည်ဖြင့်ကြာညိုရင်သရရိခုံတုံလို့လျက်အဘကိုမတွေ့ကြပါစေနှင့်ဆူတောင်းနေပြီသူကိုတော့လက်ဘက်ရှာလိတိုင်းတွေ့နိုင်မည်မဟုတ်အပေါ်ပိုင်းအလွန်ရှုပ်ခါအောက်ခြေအားမမြင်နိုင်လောက်တိခြုံကြီးတစ်ခု၏အကိုင်းခက်များအောက်တွင်ပြာပြာမောက်နေခြင်းဖြစ်သည်မူအတော်တန်စိတ်ချရသည်မြင်းပေါ်မှလူများကခြုံကိုလုတ်လှန်လှန်လို့ဖြင့်ထိုးယုံအပေါ်ယုံမှဖဲရှာကြည့်ုံသာလှုပ်ကြပဲလေမြင်အောက်ချီမှပင့်မှလှန်ကြည့်မှလာလိမ့်မည်ဟုလုံးဝမထင်ကြာညိုခမ်းမန်းသားသည့်တိုင်ပူပူပြပြခြုံငယ်တန်းကိုစစ်တီတို့ကိုယ်မဆိုင်ပဲကြော်ဖြတ်သွားတဲ့ကြောင့်စိတ်အေးနေရလေပြီသို့တော့ဟိုးမှာတွေ့ပြီသူတို့အဟန်လာကြည်နားမလဲတော့လေအဘအတွက်ဆိုရင်မီတီကြာကြာအဲ့ဒါကြာကြီးတကောင်ကြည်စံပြေးနေတာကြာကြီးကဖောင်းဖောင်းတနတ်တံများထွက်လာတော့ကြောင့်ကြာညိုခေါင်းတပန်းကြီးသွား၏ပိုင်ချောက်တနတ်တံများကြောင့်ဥဇော်လျံခုန်ချသွားသည့်ကြောက်အနီးလှက်ပတ်ကြည့်နေသူများချိန်ဝမ်းဖက်ဥလေကုန်၏ဤသည်ကိုအခွင့်ကောင်းယူ၍ကြောက်၏ခြားအဆွန်ဘက်၌ခိုနေသောဥဇော်လျံထွက်လာပြီးကြာညိုတုံးဝင်ကြံကလေးဂျုံဘက်တိတ်တဆိတ်ပြန်လာခဲ့သည်ပိပိပိအရွယ်နှစ်ခုပူ၍မှုတ်တန်ဆူဆူတိုးတိုးကလေးကြားရသောကြာညိုတွားထွက်ပြီးဥဇော်လျံစီပြေးသွားကြသည်အဘကိုပြစ်နေကြတာလားမသိဘူးလှုပ်ကြပါဦးလာလာကြာညိုဒီနေရာကမကောင်းဟိုဘက်တော့ကြောကနေကြည့်ပြီးမှမလုပ်ရမလဲတိုင်ပင်ကြတာပေါ့လူအုပ်စုတော်တိုးပြေးတံများနဲ့ဝေးရဘက်သို့သူတို့နှစ်ဦးရှောင်တွက်ခဲ့ကြပြီးတောင်ဆောင်ဘက်မှမျှော်ကြည့်နေသည်ဟိုမှာအဘရဲ့အဘဗရန်ရဲ့တယောက်တလက်ကြည့်နေကြသည်တစ်ဖက်တောင်ကြီးမှစင်းဆောင်နေသောဗရန်ရှိရာပြေးလွားနေသည့်အဖကိုနန်းကြညိုမြင်နေရသည်ညင်းသည့်ချိုးကလည်းလွန်မြင်တစ်ဖက်လာကြပြီးစူညံစွာပြောဆိုအော်ဟစ်နေကြသည်မြင်ကွင်းထဲသို့သပင်ရှိရှိနှင့်ခေါင်းဆောင်တို့ရွယ်နှင့်အတူလမ်းများဖြစ်သူပေါ်လာပြီးမြင်းသည့်များကိုတာထား၏ဥဂရန်နှင့်ဥဂရန်တို့မှလည်းရှေ့မှတောင်ပေါ်သို့ရွှေလျက်တက်သွားကြလေပြီအခုမှစိတ်အရတော်တွေဖြစ်ရာတပ်ပြင်းကြီးတစ်ခုမှုတ်လိုက်ကြတော်မူဂရန်တို့ကိုမြင်သွားတာမကောင်းဘူးနောက်ငါတို့ပိုဝေးဝေးကလိုက်မှဖြစ်တော်မယ်မြင့်တီတအုပ်ကတော့အနောက်မှအပြေးရောက်လာသူများအားအထူးအဆန်းတွေ့ခဲ့ရကြောင်းအလူရွယ်ပြောနေကြသည်လိုက်တာကလူသုံးယောက်တွေ့တာကကြားနှကောင်ဖြစ်နေတာကွာကြားရွေးကငါတို့ကိုချောင်းနေတာလားမဟုတ်ဘူးဒီတော်တဲ့ကတကောင်ကငါတို့အတန်ကြားလို့ထပြေးတာနောက်တကောင်ကဟိုးရှိကတောင်ကျောပေါ်ကနေဆင်းလာတာအကြီးကြီးယူလာပြက်တာမထိလိုက်ဘူးလားတင်းတဲ့တကန်းကြော်နေတော့မထီဘူးထင်ပါတယ်ကြီးကြတော့ကြီးတယ်ဟိုဘယ်တော့ကတော့ကောင်ကြီးဆို9000ပြည့်လောက်တယ်ဒီဘက်ကောင်ကလည်းအကြီးကြီးပဲဟာနေလာတော့နည်းနည်းတော့ပိန်နေလိုပဲသားဆိုဟိုလူတွေကရောခြေရသုံးစုံလေအဲ့ဒါတော့မတွေ့ဘူးမောင်ရုပ်တရက်ကြားထားပြတာတွေ့လို့လိုက်လိုက်ကြလာပါလှန်နှက်ပြလိုက်သေးလားမရောက်လို့တမူကမလိုက်နဲ့ဆိုလို့မမိနိုင်ဘူးပေါ့မဟုတ်ရင်ဟင်မျိုးကြီးရဘူးအောင်လိုက်ရတော့မှာပေါ့ကွာတောသမားတတတူကအပြောကိုငမြင်ကဟိုတင်းပုတ်ခံရမှာမမြင်ဘူးလားမတကောင်စာနောက်လိုက်ပြီနောက်တစ်ယောက်ကလည်းတောင်မော်တဲ့တော့လည်းကြောက်ကိုမြင်းနဲ့လိုက်မယ်သူမဟေ
ဝိုင်းမီရင်တော့ကြာကပြန်ခွန်အုပ်လို့အပေါက်ကြီးနဲ့ပါလာအော်နေရမယ်ကြာကလက်မြောက်အဖမ်းခံတတ်တဲ့တတော်ဝါမျိုးမဟုတ်ဘူးကြောင်းပိတ်နေရင်မင့်ပြန်ကြိုက်မှာဟာဟာတနက်တွေနဲ့ဝိုင်းပြီးခံနိုင်ရောလားကွာကျဲကောင်းတီတန်းတည်ရင်တော့ဟုတ်တာပေါ့ကွာမင်းတို့လိုက်မိနိုင်စရာမှမရှိတာထို့အခါလမ်းပြဇော်မန်ကဟုတ်တယ်နင်တို့မမှီဘူးကြာအစာလူတွေနောက်လိုက်ဖို့ကောင်းတယ်အေးလူတွေကဘယ်မှာမို့လဲဟိုဘက်အနောက်မှာခြေရောက်တွေရှုပ်နေတာခမရတို့လူတယောက်တွေ့ခဲ့တဲ့ပြန်ကြည့်ပါလားအားလုံးပြန်လှည့်ခဲ့ကြသည်ခြေရာကိုစူးစမ်းနေသောတတတို့ကမိမခြေရာတစ်ခုပါနေတယ်လူတွေမြင်းလဲဖြတ်ထားတော့ဘယ်ဘက်ကိုသွားမှန်းမသိတော့ဘူးလက်ရဘလူကတော့တော်ရဲတဲ့နေရာမှာအရင်သူတူကိုမြင်အောင်လိုက်မိမြင်ခဲ့ကြသောကြာမြန်းနဲ့ရင်းမင်းကလေးပတ်သက်မှုရှိသည်လားမဆိုနိုင်သူတွေ့ကြုံခဲ့ဘူးသောလုံမပြိုမှာကြာရဲမှလေးသူ့ကိုတင်ရှိသည်ကအမှန်အားလုံးပတ်ရှာကြည့်တော်လဲမတွေ့သဖြင့်ခီးဆက်ကြပြန်သည်ကြာနကောင်ကအရှိမြောက်ဖက်တို့တက်သွားပြီးသူတို့ကအနောက်မြောက်ဖက်ဆက်သွားကြကြသည်။နန်းကြညုံနှင့်ဥစော်ရီယံကတော့အချိန်တော်ကြသည်ထိတောင်ကျောပေါ်မှာမခွာပဲရှိနေကြစေ။ထိုမှတရက်နှင့်တညအလွန်တွင်နာဂရွာငယ်တစ်ခုကိုစစ်တီများရောက်ရှိဖျက်ကျော်မိကြ၏။အောက်ခြေနေသည်မို့မြည်တိရိခာထောက်ပံ့မှမရခဲ့ကြ။ရှေ့တွင်ရွာကြီးတွေဝါရှိကြောင်းတောင်မော်ရွာသူများဖြစ်ကြောင်းသိကြရသည်။အဲဒီမှာတော့အသားညင်းကျက်တင်ကြောက်တွေရာကောင်းပါရဲ့ဆန်စပါမရရင်တောင်းစားလို့ရတာတခုခုရှိနိုင်ကောင်းပါရဲ့လက်ရဘလူအပေးစကားဆိုသည်သူတို့လူများအသားမစားသည်မှာ၄၅ရက်ခန့်ရှိနေပြီချောင်းလည်းမတွေ့ငားလည်းမရပါလာသည်များလည်းကုန်ခဲ့ပြီဖြစ်သည်တော်ရတဲ့တရက်ဆောင်ရဲ့အမဲပြကြမည်ဆိုသည့်အကြံပြုချက်ကိုပယ်ချပြီးရွာသို့ရောက်မှစုံစမ်းကြမည်ဟုဆိုခဲ့မိသည်ထိုအချိန်တွင်နန်းကြညိုတို့ကတော့လက်လက်ဆက်ဆက်ဂျေဘူကြီးတကောင်ဤအသားကိုဖျက်နေကြ၏ဥထမန်းလျံကသားပေါက်ကလေးတကောင်နှင့်ဂျေမောက်ကိုခြံလာခဲ့ကြောင်းပြောနေတော့လဲအားလုံးဤစီတို့တွင်ဥဇော်လျံဤဆွေးနွေးမှုကိုအာယုံပြောင်းနေကြသည်သူတို့တွေဟာကျွတ်တို့အကြောင်းကိုလည်းတည်နေတယ်ကျွတ်တို့ရန်သူတွေလည်းတည်ထားတာတည်ကြတယ်ဒင်းတို့ယူရချက်ဟာအင်းအားကြီးတဲ့ရန်သူလူမျိုးစုတွေအားလုံးတုတ်တင်ပြီးမှကျွတ်တို့ပဲလှဲ့လာမလားလို့တွေးမိတယ်အမျိုးမျိုးရှိသောအုပ်စုခေါင်းဆောင်တဦးဤစကားမှုလက်ခံကြသည်ဥဇော်လျံ၏အယူအဆသည်သူတို့၏ယူဆဖြစ်၏သူတို့မျိုးနွယ်၏အမြင်သည်လည်းဥဇော်လျံ၏အမြင်သာဖြစ်ရပေလိမ့်မည်ဗရမမှုထိုးကြသူဖြစ်သည်သူကတမျိုးတစ်ပါးသာတွေးမြင်တတ်ရှိသည်ယခုလည်းသူတွေးတော်နေသည်မှာစစ်တီလူ၏အကြံအစီမဟုတ်ထိုးလူအုပ်နှင့်သူတို့၏ရန်သူများကိုစုံစည်းရန်ဆောင်ကိုင်းမိတို့ရှင်းပြနိုင်မည်နည်းဟုကြံစနေခြင်းသာဖြစ်သည်ကြုံမြင်တင်ပြရပါစေသူတို့သာကျုပ်တို့ကိုမျိုးဖြိုးဖို့လာတာဆိုရင်ဘာအရေးလဲကျုပ်တို့ဖို့အခွင့်ကောင်းတောင်ဖြစ်နိုင်သေးတယ်သူတို့နဲ့နာဂတွေတိုက်ခိုက်တည်ကြည်နွမ်းနေနေကြချိန်မှာကြံနေတဲ့နှစ်ဖက်အတံမာဆုံးလူကောင်းတွေကိုရွေးတက်လိုက်ရင်အလွယ်ကလေးဖြစ်သွားပြီမဟုတ်လားတော်တယ်ဗရန်မင်းဟာငါ့အဖိုးလိုပဲဥဇယ်လျံဗရန်ဤကြောကိုပုတ်ခါချီကျူးလိုက်တဲ့ဖြင့်ဗရန်ကျင်းနေသွားသည်ငါပြောတော်ကြီးတစ်ခုကိုလှမ်းမြင်လိုက်ကြသည်တတအားလုံးအကြီးကလက်ရဘလူထံရောက်သွားကြသည်သူ့လူများအကြောင်းနောကျင်နေသည့်လက်ရဘလူကလည်းလှဲ့ပင်မကြည့်ပဲခေါင်းဆက်ပြလိုက်သည်ငါပြောတို့အပြေတစ်ပိုင်းဝင်သွားကြတော့သည်ဒီညာသူတို့အီနီယာတွေပဲစခန်းချကားတော့မိတယ်ငါပြောတို့ဟိုဒီခစ်ဆက်ဆက်စစ်တီတို့ဤပန်းမွေရာမြောက်ကြောက်ဖြာကြီးပင်မဟုတ်ပါလောကြည်လေငါပြောရွက်များကိုဖြိုးဖြိုးပြက်ပြက်တော်တော်လည်းခုတ်ကားနေရာယူနေကြသည်မှာစက်တိုက်ထားကြသည့်အတိုင်းငါအောင်မော်သည်လှင်မြန်စွာလှုပ်တက်လေရှိသည့်အတိုင်းညီညာပြန်ပြူသောအကောင်းဆုံးနေရာတွင်ငါပြောရွက်သုံးရွက်ကိုခင်းလိုက်ပြီးခြုံရံနှစ်ရွက်အားဘေးဝယ်ချထားလိုက်၏ဤ၌သူဤဆံရစကံချထားမှုပြီးလေတော်သည်ငပြည့်မှာအရာရာလေးဖြစ်နေတတ်သည်ဖြင့်ယခုလည်းဖို့ထိခုံးနေသောနေရာတစ်ခုလစ်လက်နေသည်ကိုသာရလေသည်ခြုံများဂမူများဤတစ်ဖက်သို့လည်းတွားလိုခြင်းမရှိ၍သူမှဖြစ်သလိုအေးရပေလိမ့်မည်တို့ရတွင်သူကစည်းစားကြောင်တတ်သူမဟုတ်ကြောက်တိုးကုန်ပင်မှီ၍အိတ်တတ်သူဖြစ်သည်ငကြော်ညွတ်မှမူတမူထူဤသူတကားတို့မြေပြန့်ကိုမကြိုက်ဆောင်ပခက်ကတ်သို့ခွက်ခွက်ကလေးဖြစ်နေသည့်နေရာမျိုးကိုမှရွေးလေရှိသည်မြေခွက်ကလေးတဲ့ဝင်ငပြောရွက်ခင်းကကွက်ကွက်လေးအိတ်လိုက်ရလျင်ဖြင့်လောကနိဗ္ဗာန်အလားမှတ်ထင်နေလေပြီ။၎င်းပြုကစင်ကြီးလျှောစစ်သူပင်ဥကောင်းအားမြင့်ရပဲထားလိုက်ရမှသူကြီးနဲ့ထို့ကြောင့်ခန်းဆောင်ဆောင်တောင်ဆောင်နေရာများကိုသူ့အတွက်ဖယ်ပေးကြရသည်များ၏။မြေဆောင်ရာမရှိလျင်ဂုံးကမှုကိုကောင်းပြုအိတ်လိုသူဖြစ်လေ၏။အချို့သည်ဆန်းဆန်းရရအိတ်သက်၏။အချို့ကဘေးကဆောင်ကိုယ်ကိုကောက်ကောက်အချို့လဲရောထွေးဖက်တဲ့တိုးဝေးအိပြောရတော့လဲပြောကြ၏ထို့သောသောလူမျိုးမျိုးတို့သည်တက်ကူတဲ့၌ညညွတ်စွာတစိတ်တဝန်းနဲ့တက်ခဲကြသည်မှာအံဩဝယ်ကောင်းနေစွာမပြောပင်သည့်နေရာဒေတာမယွေးတွေးရသောဗပောင်းစုံဗတ်စုံသုံးအပင်ဖြစ်သည်ဖြင့်ဝါပင်ကဲ့သို့စစ်တီရဲမဲ့တို့အားထားကြသည်ဖြစ်သည်အညာဒေတာစစ်ချီရသောအခါ၌လဲငပြောရွံ့ရွရစိမ့်များခင်းအေးလိုက်ရသောအေးဆက်ချုံးမှုသည့်အရာသာမှာအလွန်စိတ်ကြည်နေစရာ
ခုလိုအေးတော်တော်မူဒေသတွင်လည်းတောင်ရှိပစုဟောင်းတထဲကိုခင်၍ပိုရီကောင်းသောပစုကိုချုံလျက်အိတ်ကြလျင်မလုံတော်လဲအထိုက်လျောက်နှွေးတော်သည်အလွန်အေးလာလျင်ငှက်ပြောရွက်များအပေါ်၌ဖုံးလိုက်၍ဆုတ်၍ပတ်လိုက်သလိုတဖြောက်ဖြောက်လာမှန်သေးသောချင်းအုံများကိုပါအတန်အသင့်ကာကွယ်ပြီးဖြစ်နိုင်လီညနေလေတပ်သားများတအုပ်နဲ့တအုပ်ပူကလာလေဖြစ်သည်ကိုမီးပူ၍ကင်းဆောင်နေကြသူများမတွေ့ကြင်မြင်လျက်သာကင်းသမားချိုးကချင်းခိုက်တတ်တာစီရန်ကပြောပူတို့ကိုခု၍တဖက်ချင်းခွာကခြေလက်များတွင်ပတ်စည်းထားကြသည်အချို့ကမီးကိုရရန်မီးပုံတွင်တို့ထင်းဆိုတို့ထဲကြသည်တင်မောစီကဲ့သို့အစီကြီးများပါသောဖန်ထွက်တော်ကပြောစီရိုင်းများကိုလည်းအပြင်းပြေဝါးနေကြသည်တောင်မော်ရီတာအေးတန်ဖြုတ်ချင်တို့၏အုံခဲမှုတန်တို့ကိုအန်တူရင်မငိုင်မီးနိုင်ကြမကြခင်ကမှတောကောင်ကြီးနှစ်ကောင်ကိုမြန်ဝါးထင်ထင်မြင်တွေ့ကြသသည်မဟုတ်ပါလားစပိုင်းခွန်ဟိုအရှိကနာကရွာပဲသူတို့အိမ်တွေကတိတာတယ်လမ်းပြမို့ဆိုလေးဤစကားကိုခေါင်းညှိအတိမတ်ပြူလျက်လက်ရဘလူကကဲညင်ညီတန်းစီတတ်ကြကုန်းပုံရဲ့မများလူတန်းကြီးတစ်ခုဖြစ်သွားပြီးမြင်းများကိုမူအေးကြုံလျင်ခြေကြံစေရန်ဆွဲလာကြ၏နာကရွာကြီးတီထားရာတောင်ကျောထေရောက်တော့ဥဆုံးမြင်ရရသည်ကလှံပြေကွင်းတစ်ခုဆက်တိုင်မှာမမြင့်တော်လဲဝေး၏ထို့နောက်ကောက်ရိုးနွယ်ပင်များဖြင့်လှုပ်ထားသောစာကြောက်ရုပ်တံအယုတ်တွင်မြားတစ်ချောင်းဆွဲနေသည်ကိုလည်းတွေ့ရ၏ရွာမှာအတံမင်ကြီးပြီးအေးသောရာသည်ဥသူဝဲခန္ဓာကိုယ်အထက်ပိုင်းအဝတ်မပါနိုင်ငယ်ပိုင်းမြလာစီထားကြသောယောက်ျားအများစုနေထိုင်ကြ၏အချို့မိန်းမများလည်းအပေါ်ပိုင်းအဝတ်မဝတ်ကြကလေးများကိုခတုခင်လေးရဲ့တန်းစီလာကြသည့်ချွေဘူသားများအားထွက်ကြည့်နေကြလေသည်ရွာလေ၌အသက်80ကျော်ခန့်ရှိမိအဖိုးအကြီးတို့သည်ယောက်ျားမိန်းမများချမ်းရံလျက်ငှက်မွေးဖြင့်ပြုလုပ်ထားသောခေါင်းစွမ်းကိုဝတ်ဆင်လျက်ကြောက်ပတိအထက်ထက်ဆွဲလျက်ထွက်ကြိုနေရာအကြီးကဲတို့ဖြစ်နိုင်ကြောင်းသဘောပေါက်ကြရ၏ဝမ်းမြောက်ဝမ်းသာကြိုးစားပါတဲ့ဧည့်သည်တို့ဇော်မန်ကတီးသလောက်ဘာသာပြန်၍လက်ရပလူတို့လည်းလက်အုပ်ချီအတီယိုတေပြုလိုက်ကြကကျွန်တော်တို့ခရီးသွားတွေပါဒီရွာအမီနဲ့ဘယ်ပိုင်းမှပါတယ်လဲသိပါရစေ။ဇော်မန်ဤကချင်စကားတွင်နာဂလိုအနေငယ်ညှက်ပြောပုံကိုနားလည်ဟန်မတူတပြုံးပြုံးနေတာနေကြပြီးနောက်သူတို့ကိုလမ်းပေး၍နောက်ကလိုက်ခဲ့ရန်ခေါ်ခဲ့နေ။လက်ရပလူကဇော်မန်အားလှမ်းပြောသည်တို့ကရွာထဲမှာတဲခိုနေတယ်မှမဟုတ်ဘူးရွာပြင်မှာပဲနေကြမယ်ဆိုတာကိုသူတို့နားလည်အောင်ပြောထားလိုက်ပါဦး။ရွာလူကြီးများထိုစကားကိုကြားကြတော့အခါအဟန်းသင့်ဟန်ပုံလာသည်ထို့နောက်ခေါင်းများလက်များရံပြကြ၏သူတို့ကရွာလေရှိတနေရာသို့သာခေါ်သွားနေသည်ထိုရွာကင်အကြီးဆုံးအဆောက်အဦကြီးခေါင်းမြင့်မြင့်နှင့်ချွန်ချွန်ရှည်ရှည်ရှိတော်လဲအောက်ခြေရည်သည့်စူဝေးခမ်းမတစ်ခုနှင့်တူသည်စစ်သည်အလုံးနေနိုင်လောက်အောင်ကျယ်ဝင်သည်ထိုရွာတွင်လက်ရဘလူကအရှိ၌သာရက်နေ၏ငါတို့ကိုဒီမှာနေခိုင်းတာဖြစ်မယ်ရွာလူကြီးကအပေါဝတစ်ဖက်တစ်ချက်၌ရက်ခါစောင့်နေကြသည်ကိုကြည့်၍သူပြောသည်ဇော်မန်ကနာဂဘီမှာမိုရုံလို့ခေါ်တဲ့ရွာခမ်းမကြီးတွေရှိတယ်တဲ့ဒီမှာဒါဖြစ်မှာပဲအဆောက်အဦကြီးထဲမှာဆယ်ကျော်သက်အရွယ်လူငယ်အချို့ထွက်လာကြလေသူတို့ကဧည့်သည်များကိုမလိုလားသည့်မျက်နှာမျိုးဖြင့်ကြည့်ကြ၏ကြားဘူးတာတော့အဲ့ဒီခမ်းမတွေမှာအိမ်တော်မကြသေးတဲ့ကာလာသားတွေကိုထားတယ်တဲ့ညဆိုတရွာလုံးကလူငယ်တွေဒီမှာစုအိတ်ကြတဲ့ဒါကြောင့်ငါတို့ကိုကြည့်တဲ့အကြီးတွေကတမျိုးဖြစ်နေတာကိုကဲနှုတ်ဆက်ပြီးရွာပြင်တနေရာခြားကြဆိုကွာအနတ်တတွေလည်းတိတ်မကောင်းလာဘူးခမ်းမောင်မောင်ခမ်းမကြီးတဲ့၌နိုင်ရံများနဲ့တိုင်များတွင်လူဦးကောင်းဝင်အချို့ချိတ်ဆွဲထားသည်ကိုလက်ရဘလူမြင်၌ဇော်မန်အားမတိမတာပြသည်တော်သမားမှုဇော်မန်လည်းမျက်စိလင်၏ငါတို့လူများတို့ရွာပြင်မှာပဲနေမေးအေးဘာမှလုပ်မနေကြနဲ့နောက်တနေ့ယူသွားလို့ရမယ့်ဤခါကြောက်တွေသာရှိရင်လူကျင်နေအေးလူကြီးများမျက်နာပြက်ကစီစီညင်အောင်စကားများစွာဆိုကြ၏သူတို့ကတော့အပြုံးနဲ့ငင်းရင်တဖြည်းဖြည်းထွက်လာခဲ့ကြသည်ညနေဆောင်လျင်ရွာတွင်းဝင်ခဲ့ပါမည်ဟုလက်ရဘလူကတိပေးလိုက်တော့မှရွာသူရွာသားများတဦးကိုတဦးကြည့်လိုက်ကြကကြေနပ်သွားလေသည်အကြီးကဲကလက်မြောက်ခေါင်းမော့လျက်တစုံတစ်ခုမော့တော့ဟန်လှုပ်ပြရာစစ်တီများရဲလိုက်ကြသည်သူတို့ကိုတေကြီးနဲ့အခံမည်ဟုဆိုနေခြင်းပါတကားတောင်ကျေတွင်မူလူ၅ဦးတို့စုဝေးဆွေးနွေးနေကြပြီသူတို့ပြောနေကြသည်များမှာတို့တို့ရန်သူတွေစီသွားတာကတော့ရေချာနေပြီထမှန်လျက်မင်းရွာပြန်ပြီးအကြောင်းကြားထားမလား။အိုး၊ဘာလို့ရွာပြန်ရမှာလဲ။ကျုပ်တို့မပြေတော့ဘူး။သူတို့ကိုပျောက်ကြားနေနဲ့အမက်ချွေချွေရမယ်။သူတို့အင်အားတိတ်များလို့နဲ့ကောဗရန်ပြီးတော့သတိတိတ်ကောင်းကြတယ်။စစ်စစ်တလုံးလည်းရှိတယ်။လူအုပ်ကြီးကိုငါတို့ဝင်တိုက်ဖို့မဖြစ်နိုင်ဘူး။တယောက်စားနှစ်ယောက်စားချင်းဆွဲရင်လေသူတို့ဒီသွားပြီးတောင်းနေရှာကြရင်ရှစ်ဆက်ခတ်သွားမယ်။ဟုတ်တယ်ငါသား။ဇော်လျံပြောတာမှန်တယ်။ထမန်းလျံနဲ့ကြာညိုတို့အလင်းပြန်ပြီးငါတို့မိသားစုတွေတောင်းနဲ့နဲ့ထဲရွှေ့ထားဖို့ပြန်ပြောတာအကောင်းဆုံးဖြစ်မယ်
နေပေါင်းအဖေသူတို့ကကျမတို့စီမလာပါဘူးဒီရွာမှာလဲခီးဆုံးချင်မှာစောအုံးမှာရှေ့တောင်ကျောတွေမှာရန်သူလေးရွာရှိစီတယ်မဟုတ်လားအဲ့ပဲဆက်ကြမယ်ဆိုရင်သူတို့ဟာနာဂတွေနဲ့မိတ်ဆွေလားရန်သူလားတိလာရမှာပါကြာညိုပြောတာလည်းဟုတ်တယ်ငါတို့မှာထပ်ဆောင်ဖို့အချိန်ရှိစီတယ်သူတို့တွေပူးပေါင်းမိပြီးနောက်ကျောင်းလှည့်လာရင်တောင်ရွာကိုပြန်ဖို့နောက်မကြသေးပါဘူးငါလည်းစောင့်ကြည့်ချင်တယ်ဒါပေမဲ့ငါတို့အစီအစဉ်သိချရမယ်ဟုတ်တယ်တခုခုစလုပ်သိပြီဒီလူတွေကကျွတ်တို့ရန်သူတော်တွေစီကိုလာတာသိကြနေပြီကျွတ်တို့ဘက်ကတုံ့ပြန်ထားရမယ်ငါလည်းစဉ်းစားနေတယ်ဗျံသူတို့ကိုအခုကလေးကအင်အားနဲ့အောင်လှုပ်ထားတဲ့လိုမြင်တယ်တတ်နိုင်တယ်မြပိပိကြီးနဲ့ငါတို့ပြန်လာမှမသိအောင်လည်းနေရမယ်သူတို့အကြံစီကိုလည်းသိအောင်လုပ်ရမယ်ကျမပြောပွားရစီဒီတောင်ကဆင်းရင်ဟိုဘက်တောင်ပေါ်ကအနည်းဆုံးရွာကိုရောက်ဖို့ဂျာတက်မှာချောင်းတစ်ခုခံနေတယ်အဲ့ဒီနေရာတိတ်ရိတ်ဝါးရည်လည်းကောင်းတယ်ရန်သူကိုငိုက်ဖမ်းဖို့နေရာလည်းအကောင်းပဲညီတို့မောင်နှမကတော့အားကိုးရပါပြီဂရန်နဲ့ဗရန်အဲ့ဒီချောင်းပေါက်ကပုံနေငါတို့တွေကလူခွဲပြီးကြံတဲ့သုံးမျက်နှာကစဉ်းစားရတဲ့လူကိုဖမ်းမယ်အချားရွာတွေနဲ့အဆက်အသွယ်ဖြတ်ထားရမယ်ဒါမှသူတို့အကြံစီနှောင့်နှေးမှာဟိုလူစုစဉ်းစားရင်တော့အချင်းနဲ့ကြည့်ပြီးနှောင့်ယောက်ခံလိုက်ရမယ်ညမောင်ရင်အဲ့ဒီချောင်းပေါက်နားမှာစုံရမယ်အချင်းချက်ပြည့်ပြည့်လူစုခွဲလိုက်ကြသည်ကြာညိုကမြင့်ချိုင်ရန်လာသည့်မိမိသားနှစ်ဦးတောင်အောင်စင်လာသည်ကိုတွေ့တော်လဲအနေပြုတ်မိသူများမဟုတ်၍လွတ်ပေးလိုက်သည်သူတို့ပြောစကားများကိုတော့ခပွေးဝေးမှကြားနေရသည်ညကြာရင်တော့အကုန်မှုအောင်တောက်ကြလိမ့်မယ်ထင်တယ်အေးတခါလဲလောက်ကြမှာလဲလားတို့လူတွေလည်းအဲ့ဒါသိချင်တယ်လောက်စီချင်ကြလေနောက်နေ့ကျဟိုလူတွေထွက်တတ်ကြရင်ဘယ်လိုလုပ်မလဲဒါပေမဲ့သူတို့ကအုံမဲအတုတ်ခံပါမလားညီနေအေးကော်မလေးတွေနဲ့တွဲဖို့အုံမဲတုတ်ရမယ်ဆိုရင်သူတို့တုတ်ကြမှာပဲကိုလူတွေလည်းနည်းနည်းတုတ်ပြထားရမှာပေါ့ပျော်စရာကြီးရွာတော့ကြက်တိမင်္ဂလာတို့ပြီးကောက်ပွဲသီးနဲ့ဖြစ်ထွန်းတော့မှာပဲတို့ရွာအင်အားကိုအားလုံးကလေးစားကြတော့မှာပေါ့ဟိသူစကားများကိုကြားနေရတော့နန်းကြညူနှုတ်ခမ်းမဲ့လိုက်သည်ရန်သူနာကားတို့ဤဓလေ့ကိုသိရှိပြီးဖြစ်၍ဘာလို့ကြမိကိုသဘောပေါက်နေသည်သူစိမ်းများသည်ရန်သူတို့နဲ့ပူးပေါင်းရင်လာခြင်းမဟုတ်တကားနာကားတို့အကြောင်းကိုတိပင်မတိတူကြမှာတကားသူတို့ဒီဤနယ်မှာပြတ်သွားယုံတက်တက်တာဖြစ်လိမ့်မည်နောက်တစ်နေ့တွင်ခီးဆက်သွားနိုင်ကြောင်းရွာသူတို့ဤစကားအရာတိတာနေ၏ဥဇင်ရောလျင်လို့အာပြန်ပြောရင်တင့်မီလာဟုတွေးမိသည်ပြောလဲအဘတို့ကဂရုစိုက်လိမ့်မည်မဟုတ်ဒီတညသည်လူစိမ်းတို့အတွက်ထိုးရှားလိမ့်မည်ဖြစ်တော်လဲငါတို့နဲ့မဆိုင်ဟုသာဆိုကြပေးလိမ့်မည်ဗရန်ကဝမ်းသာခြင်းမည်မဟုတ်တုံရေးကြံရင်ပို့တာပို့ဟုပြောလာနိုင်သည်ကြာညိုကတော့ခေါင်းဆောင်လူစိမ့်ဤအမှုရာတွင်မြင်တို့ကိုမြင်ရောင်နေသည်တို့ရတွင်သူလဲဘာမှမတတ်နိုင်ညနေတွင်နာဂါနှစ်ဦးသည်တဖက်ရွာသို့တွားရန်တောင်ပေါ်မှဆင်းလာကြသည်သူတို့အချောင်းနှင့်အစင်းဝဲဥက္ကရံပေါ်လာကရှေ့မှပိတ်ဆို့ထားလိုက်သည်လှန်ကန်ထားသောနာဂါနှစ်ဦးထိတ်ထိတ်ပြပြဖြစ်သွားပြီးလှန်လွှတ်ရန်ပြင်နေကြဝေါင္ကရာအနောက်မှကြီးမားလာသောကြာကြီးတကောင်ပေါ်လာတဲ့ပြင်ရှေ့ကိုပြစ်လိုက်သောလှန်တစ်ချောင်းလွယ်သာသည်လှန်ပြစ်သူလဲအထိတ်လျင်တကြအော်လာသည်နောက်တူကမပစ်ဖဲရွေထားရင်ကြောက်လွန်နေကြပြန်တမန်ကြားတွေပြန်လာပြီကြားကြီးကပြေးလာသည်ထိုသူကလျှံနဲ့ထိုးသည်လှံကိုပုတ်ထုတ်လိုက်ပြီးလက်ကိုခဲလာတယ်ပြန်နာကျင်စွာအော်ဟိုက်နေကဥက္ကရံကလှံကိုကောက်ကာတောလိုက်တာကိုထုတ်နေသူတန်းပြစ်လိုက်လေသည်ဒုတ်ဥတယောက်လှံထိသွားပြီတယောက်ကိုကြားကဝင်လုကခဲနေသည်မှာတွေးပြက်စရာချောင်းရည်တဲ့တွေးကြည့်ချင်းဒီလက်တစ်ဖက်ဆုပ်ပြတ်သွားသောနာဂလူရွယ်အားကြားကြီးကဂုံးမငုံခဲလျက်ချောင်းထဲရည်တင်ရဆွဲလာသလိုဥက္ကရံကလည်းလှန်တန်းလန်းနဲ့လဲကျသွားသူထံမှလှန်ကိုဆွဲနှုတ်ပြီးအကောင်အားရည်ထဲမျှော်လိုက်သည်ဟိတ်ကောင်မင်းဟိုဘက်ရွာကိုဘာသွားလို့မလို့လဲမှန်မှန်ပြောရွာရွာလူကြီးကတရင်ပေးခန်းလို့ပါဘာတရင်လဲမင်းတို့နဲ့ပူပုံမဲ့သူတွေရောက်လာပြီဆိုတဲ့စင်းလားဗရန်ကမျက်နှာနဲ့လက်များကိုချောင်းရည်ထဲဆေးကြောနေရာမှာလှမ်းမိလိုက်သည်မနက်ဖြန်ကျုပ်တို့ရွာရစ်ပူစော်ပဲလောက်ကြမယ်ဆိုတာအကြောင်းကြားခံလို့ပါရွာအားလုံးကိုလိုက်ပြောရမှာဘာရစ်ပူစော်မလို့ကျုံတွေနဲ့လားတုံမန်းနဲ့လားဒါမှမဟုတ်ဒီနေ့ရောက်လာတဲ့လူတွေနဲ့အော်လူလင်လူကုတ်တွေလူရုပ်တွေမင်းတို့ကကိုးစီလာတဲ့လူတွေကိုဒီလိုပဲကောက်ကျစ်လှည့်ပြစွာအဲ့ခံတယ်ပေါ့လေကျုပ်တို့ရွာအင်အားချိနဲ့နေလို့ဖခင်ကအခြားလူမျိုးနွယ်စုတွေကိုကျုပ်တို့စီပို့ပေးတာပဲဘသူကိုအပြစ်တရားမှာလဲကျွတ်ကျွတ်ကျွတ်ထိုသူနာကျင်စွာညှိလိုက်သည်ကိုဗရန်ကကျင်းွက်စာကျင်းပြီးနောက်အသားစာများဖွာထွက်နေသည့်လက်မောင်းအားခြေနှစ်ဖျင်းပြစ်လိုက်သည်မင်းတို့လူမျိုးတွေကအေးချမ်းစွာနေကြရတဲ့ငါတို့လူမျိုးတွေကိုလည်းအာရမစစ်ပြုတ်ပြီးဖန်စီကောင်းဖြတ်လိုက်ကြတယ်မင်းတို့နဲ့လူမျိုးမတူတာနဲ့ကောင်းဖြတ်နေရင်လောကကြီးမှာမင်းတို့တွေကြီးပဲကြံနေတော့မှာပေါ့ဟာဒီလိုဖြစ်မလဲလားရော့ဖြောင်းသူကြီးမလာတော့လဝါကြီးနဲ့မျက်နှာကိုရိုက်ချလိုက်တော့ကြောင့်နာဂရွာသားမှာရေထဲသို့ခေါင်းငိုက်ဆိုင်ကျသွားပုံရသည်ဒင်းတို့ကဟိုလူတွေကိုရစ်ပူစုံမလို့တဲ့အပရဲ့ပြောရင်ဥက္ကရံထံမှလှံကိုဆွဲကရွာသားအားထိုးချဆိုင်လိုက်တော့သည်တာဗရန်ခြေရလက်ရမကြံစင်းနဲ့စိတ်ချပါ
ထိုညနေ၌ပင်ထင်းခွင်ရန်လာသည့်ရွာသား၅ယောက်နှင့်ဦးစောလျံတို့တွေ့တော်လဲလွတ်သွားနိုင်သည်ဖြင့်မဖမ်းဆီးဘဲလွတ်ပေးခဲ့လေသည်။ညဘက်ချောင်းဆက်ခြုံနှံတစ်ခုအောက်တွင်ပြန်ဆောင်ကြသောအခါတီးခရရသည်များကိုဖလှယ်ကြလေသည်။ရွာသားတွေကထင်းခုတ်ဖို့လာတာတခြားရွာမသွားဘူး။မှမောင်ခင်တံပေါ်တောင်ပေါ်ပြန်သွားကြတယ်။သူတို့တီတောက်ဖွဲပြင်ဆင်နေကြတာဖြစ်မယ်။ဒီလောက်သူတွေအများကြီးကိုနာဂတွေလုံနိုင်ပါမလား။ကြိုတင်ကြံစည်ပြီးလူခွဲထားရင်ဖြစ်နိုင်တာပေါ့။လူစိမ့်တွေကိုအိမ်ခွဲပြီးဧကန်အမှုတိုက်ဝတ်သားနဲ့ကြွေးလို့မူဘီအန်ကန်နေကြမှနောက်ကနေတစ်ချက်တည်းခိုးရရင်အတန်လည်းမထွက်အင်ရှင်လည်းကြက်တီတို့တယ်ဟုယူဆကြမှာပဲဟုတ်ပါအဲ့လိုပဲလုံးကြလိမ့်မယ်ဒါသူတို့ထုံးစံပဲခေါင်းဖျက်တဲ့တလေးကဟိုးအရှိဘက်ကဝါရီစီမှလည်းရှိတာပဲသူတို့အချင်းချင်းသာမလုပ်တာအခြားမျိုးသူမျိုးတွေစုတွေကျုံနေဆိုရင်တော့ခေါင်းဖျက်ပြီးအိမ်မှာထားကျင်လိုက်တာလိုက်တဲ့အမျိုးမျိုးတွေထွင်းသူတို့အချင်းချင်းလည်းလုပ်ပါတယ်ဗျမကြမ်းပါလေလူအိုအလုံးမလုံးနိုင်တဲ့ချိနေတဲ့လူတွေဆိုအချင်းချင်းလည်းရစ်ပူစော်ပြစ်ကြတာလည်းပဲဟုတ်တော့တာဟုတ်တယ်ခုလိုအခြားလူမျိုးစုတွေတအုပ်တမကြီးရောက်လာတော့သူတို့ဘယ်တော့ဝမ်းသာသွားကြမလဲညနေကတောသမားနှစ်ယောက်ပြောသွားကြတာကျမကြတဲ့အဖေဒီနှစ်တော့ကောက်ပွဲသီးနှံတွေတုတ်ပြီးရွာအင်အားကြီးပြီတဲ့ဒါသူတို့ရိုးရာယုံကြည်မှုပဲသမီးရဲ့လူကောင်းကိုဖျက်ပြီးရစ်ပူစော်နိုင်တဲ့သူရဲ့မိသားစုကဖျက်ခံရသူရဲ့ခွန်အားတွေရသွားတယ်လို့အယူရှိတယ်ရစ်ပူစော်နိုင်တဲ့ရွာကလည်းအင်အားရှိတယ်ဆိုပြီးခံယူကြတာကိုကွာဘုံတော်ခမ်းမာတဲ့မှာဥကောင်းများချိန်ဆထားနိုင်တဲ့ရွာကအင်အားကြီးတယ်လုံးညမှုရှိတယ်အခြားကမကောအစော်ကားရဲ့ပူပေါ့ဥကောမဖြစ်နိုင်တဲ့သူကတော့ယောက်ျားတော်မပီးတာဘူးတဲ့သူတို့ကတော့ပြောမနေပါနဲ့ဗျာအပြိုလူပြိုစင့်ရင်တောင်အပြစ်ရှိတယ်ဆိုပြီးညဘက်မိုးလုံးခမ်းမာထဲမှာယောက်ျားမိန်းမတွေလုံးထွေနေကြတာမဟုတ်လားဘရန်ဤစကားကြောင့်ကြာညိုနားရှက်သွားလေသည်အပိုင်းရှိရွာလဲမိုးလုံးခမ်းမာကြီးရှေ့တိုင်းပြင်ဆင်ထားသောကျိုးစိုးအက်ခံဘွယ်ကအစာအသောက်စုံလင်များပြလာသည်ဝတ်သားကြော်များအသီးများခုံရီအိုးများစာပွဲနဲ့အပြည့်ဖြစ်နေကြသည်စင်းရဲလိမ့်မည်ဟုယူဆထားမိသည့်တောင်ပေါ်ရွာလေးတစ်ခုကဤမြအလျံပဲကျွင်းဝဲနိုင်သည်မှာအံ့ဩလေစွာနာဂသမီးပြုံများလည်းပြုံတုံတုံနဲ့တန်းစီအဲဝတ်ပြူရန်ရက်နေကြသည်တို့ရတွင်စာပွဲခုမှနှစ်ခုသာပြည့်ရာလူ20ထက်ပိုမဆန်နိုင်ရွာကြီးကဲများလည်းတစ်ဖက်တွင်ထိုင်ကြအောင်မည်ဖြစ်ရာဘိုးများသာအိန္ဒိယတွင်ထိုင်နေရောက်၍အခြားစစ်သည်များကိုတော့အိမ်များပေါ်သို့ခေါ်သွားကြ၏စစ်ချီတိုင်းလဲထို့သို့မကြာမခဏကြုံရဘူးသဖြင့်လက်ဆွဲခေါ်သောမိမပြိုလေးများနှင့်လက်ရန်တပ်သားများကပြုံးပြီးပြီးဖြစ်နေကြလေသည်အလွန်ကြုံမစားအလွန်ကြုံမတော့ကြနဲ့နော်ရုပ်ပြက်ဆင်းပြက်မျက်နှာပြက်ဆရာလုံးမီးခွေးလုံးမှာမဟုတ်ဘူးညီနောင်တို့လက်ရဘလူကလှမ်းမာလိုက်သည်တပ်သားအချို့ကလှဲ့ပင်မကြည့်ကြမိမပြိုများနောက်ကောက်ကောက်ပါအောင်လိုက်သွားကြပြီဖြစ်သည်ခမ်းမရှိစပွဲ၌အလေကလက်ရဘလူဘေးတစ်ဖက်တစ်ချက်တွင်ဇော်မန်နှင့်ငကန်ထို့နောက်ငါသူတွေနဲ့ငါအောင်မောင်စသူတို့ကကြံခဲ့သည်လက်ရဘလူကသူကိုယ်တိုင်ခုံရင်မတော့တော့လဲတတမြအားတစ်ခွက်တစ်ဖလားတောက်တော့ခွင့်ပေးသား၏ထို့ကြောင့်ငကန်ရှိတွင်ခုံရီခွင့်အိုးများရှိနေသည်ငါသူတွေကလက်ရဘလူအတိုင်းသူလည်းမတော့တီတီမတ်မတ်နေထိုင်၏ငါအောင်မောင်ကတော့ထိုင်မိသည်နှင့်ပြိုပြိုတူးထည့်ပေးသောခုံရီကိုမောလိုက်ပြီးပြီထို့နောက်လူကြီးများထိုင်လိုက်ကြသည်အချက်ပေးပြုတန်ကြသည်နှင့်တီမှုတ်ကပ်ခုံကြော်ဖြေမျိုးများဆက်လိုက်ကြတဲ့ပြင်လူငယ်ယောက်ျားမိန်းမများကပြနေသည့်ဘက်သို့လှည့်လိုက်ကြ၏ဒါဟာအထုအဲ့တော်တွေကိုသူတို့ရိုးရာနဲ့ကပွဲနဲ့ကြိုဆိုတာပါတဲ့ရွာလူကြီးကပြောပါတယ်ဒီရွာကဘသူလက်အောက်ဘသူအုပ်ချုပ်မှုရှိတယ်ဆိုတာကိုလည်းမေးကြည့်ပေးပါဇော်မန်စူးစမ်းမိသည်လင်းငါကုန်းကန်မေးဖြေနေကြပြီးနောက်သူ့ရွာမှာသူကောင်းဆောင်ပဲတဲ့ဒီဘက်ရွာတွေမှာလည်းကောင်းဆောင်တွေရှိတယ်တဲ့ကြုံမေးတာကသူတို့သိတဲ့ဘောပေါက်ပုံမရဘူးနောက်တရွာကြီးပြောနေတယ်နောက်တရွာကဘယ်မှာရှိတာတော့ဟိုကရွာလူကြီးကတူတူလူစုကိုလည်းညှို့ထိုးပြပြီးပြောသည်။အော်မြမစကားတတ်တဲ့လူရှိစေလို့ပြောတာဖြစ်လိမ့်မယ်။နောက်မှမေးပြီးအခုစားတော့ကြပါပါတဲ့။အမနာရပါဘူးတဲ့။နောက်တရွာကလည်းတူတူလူနာဂတွေပဲလား။ဟုတ်တယ်။နာဂတွေကခုနှစ်ရွာရှစ်ရွာစုပြီးတူတူလူမျိုးတူစုလူတွေကြီးပဲနေတတ်ကြတာ။မျိုးနွယ်စုတွေများသလိုအမျိုးတွေလည်းရှုပ်ထွေးနေကြတယ်။ပြီးတော့တစုနဲ့တစုမတည့်ကြဘူး။ဟုတ်လား။နာဂချင်းချင်းလည်းမတည့်တာလား။သူတို့တွေကစစ်တိုက်တာအလွန်တော်တယ်တော်ကြွန်းတယ်ဒါကြောင့်တစုနဲ့တစုတိုက်ခိုက်လိမ့်မဲ့တော်တွေလည်းလုတ်တတ်တယ်တဲ့ငါတို့ကတော့မတိုက်လောက်ပါဘူးနော်ငါတို့စီကရစရာဘာမှမရှိတာမတိုက်ပါဘူးရန်ညှိုးမှမရှိတာသူတို့စကားပြောရင်စားတော့နေကငါအောင်မော်မျက်နှာနီးမျက်လာသူကိုငါတို့တွေတရေပြုတ်မှုသည်ငါအောင်မော်မှာနှစ်ခွေထက်နဲ့ရစ်နေပြီထင်ထို့ကြောင့်ထားရှားသူများလည်းလုံကုန်ကြပြီဆို၍လက်ရဘလူတန်ခွင့်ပိုင်ဤတတ်မှုကြုတ်တခြားသူတွေကလိုက်ကြည့်အောင်မယ်ဒီကခေါင်ရင်အတော်ပြင့်မွန်ရတယ်တွေးတော့ကြည့်တော့မျက်နှာရဲနေပြီဟာငါတို့တွေငါမမှုပါဘူးကမဟုတ်တာငါအောင်မောကလက်ကချီကပြောပြညင်းနေတယ်လို့ငါသူတိန်ထရရတီကိုရွာလူကြီးများကပြူပြပြကြည့်လို့ရဝိုင်းတာကြကိုဘဲမမတာဖို့တာနေတာပြတော့ကြီးပြီးအောင်တော့စမ်းမအောင်တဲ့ငါပြန်လာခဲ့မယ်အလက်ပဲသွားမလို့လို့ပြောလိုက်စကွာငါသူတိန်ကပြုံးပြီးနှုတ်ဆက်လျက်ထသွားတော့ကြောင်းတာရင်ဆွဲရင်ပြင်ကြည့်နေလိုက်
ထိုမှခေတ္တခဏဝဲလက်ရဘလူကငါတို့ရင်သွားသည့်ပဲအမတ်ပထင်မျှော်ကြမျှော်ကြည့်မိရာနာဂလူရွယ်တို့ဝင်းပြောင်နေသောဓမ္မတလက်ကံ၍အိမ်များနောက်ဖက်မှဖြတ်သွားသည်ကိုမြင်လိုက်မိသည်သူလည်းကဓာယုဘော်ရောက်သွားသည်ရုတ်တရက်အမူအရာပြောင်းသွားသောကြောင့်ငကန်သည်လည်းဓာကိုကင်လိုက်တော်မူခဲ့သူကိုရှိနေ၏ထိုအခါငါအောင်မောထရရလိုက်သည်ငကန်ကတီးလို့ဖြင့်ဘာဖြစ်တာလဲတမူလက်ရဘလူပြန်မဖြစ်သေးပဲသူတို့ကိုစိုက်ကြည့်နေ၏ဒဇုံတစ်ခုစဉ်းစားသုံးသပ်နေရန်ရှိသည်ငကန်ကဓာဘော်အချူမူ၍လက်ရောက်ရင်အသင့်ဖြစ်နေခြင်းလက်ရဘလူကဓာယုဘော်ရှိလက်ကိုမတိမတာဖယ်လိုက်၏ငါအောင်မောလည်းခိတ္တရက်နေပြီးမှပြန်ထိုင်သွားသည်ဇော်မန်နှင့်အခြားသူများကတော့ဘာဖြစ်သည်မသိလိုက်ပဲငါအောင်မောထရရလိုက်သည်ကိုသာကြည့်နေကြ၏ဘာမှမဟုတ်ဘူးသူနည်းနည်းမူးနေပြီချင်းနဲ့ဇော်မန်ကနာဂအကြီးကဲများကိုလေပြည်ထိုးကအဖိုးကြီးများကခေါင်းတင်းညင်ကြီးဝါးစည်းတန်ရှည်ကြီးခဲထားသောခေါင်းဆောင်ဖြစ်သူကတစုံတစ်ခုထပ်မှလိုက်စဉ်လက်ရဘလူရုတ်တရက်ထကငါတို့ခီးဆက်သာရှိတို့တော့ဖို့တင့်ပြီဖြစ်ကြောင်းပြောလိုက်ပါဇော်မန်အခန့်ကျွေးမှုသားတွေအတွက်အထူးကျေးဇူးတင်ကြောင်းလဲတည်တည်ချာချာနားလည်လေလေပြောပြပါဦးအန်းတင်နေသောလူကြီးများကိုဇော်မန်ကကျိုးစားရှင်းပြနေကြတွင်လက်ရဘလူကတွက်လက်စာသားသားပြီးဖြစ်၍သူ့လူများလည်းအလျော်လျော်ထလိုက်သွားကြ၏ဟိတ်ကောင်းတွေပြန်ကြမဟိတ်တွေးတောက်အကြက်များအော်တန်ကြားတင်အခြားတပ်သားများတဲပေါ်မှခေါင်းမြူကြည့်ကြ၏ထို့နောက်ကမန်းကရန်ဆင်းလာကြ၏အချို့ကချက်ချင်းပေါ်မှလာရားသလောက်စည်းစိမ်ခံသွားလိုက်သည်အဲ့ခင်ဘက်မှာသူတို့ပြန်ထွက်သွားကြသဖြင့်ရွာသားများအန်အသင်ကပြင်ဆင်ခြင်းမရလိုက်အချို့တပ်သားများဆိုရင်မျက်နှာများတွင်အိုးမဲတုတ်ထားပြီးမိနေပြီအတော်တန်လဲတောက်ထားကြပြီးပြီးခုံမိသူများပင်အိမ်နောက်တွင်ရောက်နေကြလေပြီထိုအချိန်ကျမှလွတ်သွားသည်ဖြစ်၍မချင်မရဲဖြစ်ကြံခဲ့ကြသည်ရွာလူကြီးကိုစူညံပူညံသွားလုပ်ကြကုန်၏ရွာလူကြီးလည်းတားချင်မရဘာမှမလုပ်နိုင်ကြောင်းသာတွင်တွင်ရှင်းပြနေရတော့လေမင်းတို့မလွန်စင်နဲ့မှားလိုက်ပါရဲ့အလွန်ကျွံတောက်ဆလာကြတယ်အမိတ်မလိုက်နာလူတွေမနဲ့ပြန်တန်းထားခံရမယ်လက်ရဘလူဆိုမှမျက်နှာနီးမြဲလျက်ရေဝေဖြစ်နေကြသူများထိတ်လန့်သွားကြသည်ခြေလက်မမှန်ခြင်းများသူလည်းသတိထားရှောင်နေကြပြန်ပြီလူတွဲထားသူများကကြားတော်လဲခေါင်းမမော်နိုင်အရေးလက်ဟင်းနိုင်လောက်ဒီအထိတောက်စားပွားရမည်လို့ဟုလက်ရဘလူစိတ်ထွက်နေသည်မှာတေးကြ၏ထင်သည့်အတိုင်းစကန်းရောက်လူစစ်လျင်အချို့ကိုနနက်တွင်မြင်းပေါ်မှထုံများထမ်းပိုးလိုက်ရမည်ဟုအမို့မိတ်ထုတ်လိုက်သည်တောင်စင်းတောင်တက်ခီအားအထုပ်များပိုးလေးရဲ့လိုက်ရမီမှာကြာလေပန်းလေပဲဖြစ်သည်သူတို့တွင်မြင်းများစွာပါသောကြောင့်လမ်းပြလူဦးသာငှားရမ်းခဲ့ပြီးဒေသခံအထံသမားများမခေါ်ခဲ့ရရက်ခါတို့များဝယ်ဆန်စပါးရက်ခါကအများဆုံးနှင့်အလိုအဆုံဖြစ်သလိုအလေးဆုံးလည်းဖြစ်သည်မြင်းနှင့်တင်ခဲ့ရသည်ကများ၏ယခုမြင်းပေါ်မှာချ၍ထမ်းရမီဆိုတော့မှအတောက်ကျူးသူတို့ယင်လေးနေကြရလေပြီနန်းနန်းစောစောအလင်းပြူသည်နှင့်ဆထွက်လာကြကလေရဘလူကမြင်းစီလေးရဲ့နောက်ဆုံးမှလိုက်လာ၏လမ်းကြောင်းကြည့်ရသူကအထံသမားများတက်တာစီရန်မတ်ဆောက်သောအတက်အစင်းနှင်းကိုမရွေးဘဲကိုယ်ကောက်သောပလန်းကိုသာရွေးချယ်သွား၏တစ်ချိန်တွင်လမ်းတိုင်းမင်းတို့သွားနေကိုဆိုကားလေရဘလူနောက်ချန်နေခဲ့ပြီးတောတဲ့သို့ရုတ်တရက်ဝင်သွားသည်တက်တာများလည်းဘာမှမသိဘဲဆက်လျှောက်နေကြ၏လေရဘလူကတောင်ကျောင်းငယ်တစ်ခုပေါ်တက်လိုက်ပြီးသူ့လူမျိုးသွားနေကြသည်ကိုမျှော်ကြည့်၏တောအချင်းနေလမ်းကြောင်းများကိုကြည့်ထို့နောက်သူတို့လူစုကျောင်းနိုင်မြတောင်ကုန်းငယ်တစ်ခုဘက်သို့မြင်းကိုခက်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 နှင်ကြ၏လမ်းကြောင်းပေါ်သို့ကမဟုတ်တသားများရောက်လာကြမိတောင်လမ်းကြောင်းအားမြင်နိုင်သည့်တောင်ဆောင်မြေတက်နေရာတွင်ရပ်လိုက်၏တခြားသူများလမ်းတာယာမှပတ်နေစေတွင်တောင်ကုန်းကိုကြော်ဖြတ်ခဲ့ရသောတိမ်ပြန်အားအနားရအောင်လည်းလှုပ်ပေးထား၏နန်းကြညိုထိုးကြသောမြင်းခွာယာများနောက်သို့ခြေရကန်လိုက်လာရင်တောင်ကျောတနေရာတွင်ရက်ဆောင်နေသူနှင့်ဘွားကနေတွေ့ဆုံလိုက်ကြသည်ထိုသူကအနှဲငယ်မြေတုံးကျဲသွားသည်မှအပအံ့ဩဟန်မပြားနန်းကြညိုသာထိတ်လန့်သွားရသည်ယခုကဲ့သို့မထင်မတော့နေရာတွင်ရက်နေမီမထင်သည့်ဖြင့်မြင်းခွာရာကိုအာယုံရောက်နေခဲ့ရာခေါင်းအမော့တွင်လူစိမ့်သည့်သူ့ကိုကြည့်နေကြောင်းတွေးလိုက်ရခြင်းဖြစ်ပြီးပုံကွယ်ရန်မချိန်ရတော့မလီတဲ့တဲ့ရင်ဆိုင်တွေ့မိနေပြီတဦးနဲ့တဦးမလုံမရှားထိုတိုင်းရက်ကြည့်နေမိသည်လက်ရဘလူကလည်းအတွင်ထူးခြားသောအရင်သူတွေကိုပြန်မြင်လိုက်ရ၍ကြာညိုကလည်းလူမျိုးစုကောင်းဆောင်လူရွယ်ကိုအနီးကပ်တဲ့တဲ့မြင်လိုက်ရ၍ဘာလို့ရမည်မသိဖြစ်နေကြလေသည်အနောက်မှမျက်စားနေသောတိမ်မြန်ကခေါင်းထောင်ကြီးကဟီလိုက်မှအနှဲငယ်လှုပ်လှုပ်ရှားရှားဖြစ်သွားကြသည်လက်ရဘလူကတိမ်မြန်အားစုပ်သက်ခေါ်လာသည်တိမ်မြန်တလန်းချင်းရှောက်လာနေသည်ကိုကြာညိုကလည်းမျက်တော်မခက်မျက်နာမလဲပဲကြည့်နေစေထိုစဉ်ကြာညိုနောက်ဝဲတောသောလာသောလူရိုးတစ်ခုပေါ်လာသည်လူကြီးတူထိုသူကလည်းလက်ရဘလူကိုမြင်လျင်ရက်နေပြီးခလန်းလန်းမှအကဲခန့်နေသည်ချမ်းအီသောကာလ၌ပင်အပေါ်ပိုင်းပလာနှင့်လူကြီးမှကိုခံအားအတော်ကောင်းမွန်ရနေသည်တိမ်မြန်ဤဇကြိုးလက်တကန့်ရောက်လာတော့လဲလက်ရဘလူမဆွဲသေးပဲသူတို့ကိုပြန်ကြည့်နေရာကြာညိုကအနောက်မှရောက်လာသူကိုလှဲ့၍မြေးရိပ်မြေကဲပြလိုက်သည်ထင်၏လူကြီးရှေ့တလန်းတိုးလိုက်သည်ရိုးတီအနောက်မှပြေးလာတဲ့တဖြုံဖြုံထွက်ပေါ်လာပြီးသူမြင်တွေ့ခဲ့ရဖို့သူနှစ်ဦးအပါဝင်လူသုံးဦးထပ်မံရောက်ရှိတာပြန်ဒီကိုလူရဲလက်ရဘလူတွေ့လိုက်ရ၏လူရဲမှာသူ့ကိုမြင်တော့အခါမျက်နှာတမျိုးပြောင်းသွားပြီးတုံဆိုင်မနေပဲက
ချက်ရှင်းရှေ့တူလှန်လိုက်သည်လက်ရဘလူကတော့လွတ်ထားသောဓာတ်ကိုလည်းမထုတ်မြင်းဆက်လည်းမကင်သေးပဲရက်မြဲရက်နေသည်တို့ရတွင်ကုန်းနှီးအနောက်ဘက်တွင်ခက်ဆောင်ဆောင်ထိုးသားသောဒုတ်တို့နှစ်ချောင်းကိုနှီးရန်မတိမတာနေရာရွှေ့လိုက်သည်မင်းမပြိုနောက်မှဒိုကြီးကစကားတခွန်တီးတူးဆိုလိုက်ရာရန်လုံနေသောလူရွယ်ရက်သွားလေနောက်ထပ်ရန်ရောက်လာသူနှစ်ဦးကလည်းလူကြီးနဲ့တန်းတဲ့နေရာသို့တိုးလာပြီးရှင်ရင်လိုက်ကြသည်မင်းတို့ဒီနယ်ကိုဘာကြောင့်လာတာလဲလူကြီးအမေကိုလက်ရဘလူနားမလဲပဲကြောင်ကြည့်နေရလူကြီးကသူတို့ရှေ့ဆက်သွားမိဘက်လက်ညှိုးညွှန်ရင်အဲ့ဒီဘက်ကိုဘာသွားလို့ကြမှာလဲထပ်မေးပြန်သည်လက်ရဘလူလည်းထိုးထိုးညွှန်များဘက်ထပ်ညွှန်လာပြီးအဲ့ဒီဘက်ကိုသွားမှာရှေ့မှလူ၅ယောက်အချင်းချင်းကြည့်ကြသည်ဘာသာစကားမတူကြသည့်စကားပြောကမ်းမှာစကားလေးကလွဲနေကြလေသည်မင်းတို့နဲ့နာဂတို့ရဲ့ဘလို့ပတ်သက်လဲနာဂဟူသောအမည်ကြလေပြန်လက်ရဘလူကကောင်းခြင်းကဟုတ်တယ်နာဂတို့ပဲသွားမှာပါနာဂတို့ကငါတို့ရန်သူပဲမင်းတို့လည်းသူတို့နဲ့ပူပေါင်းဖို့လာတာဆိုရင်ဂျန်သူတို့တတ်မှတ်ရလိမ့်မယ်။လက်ရဘလူကကောင်းခါပြပြီးလက်ပါခါပြလိုက်သည်နားမလည်ဘူးလို့ကြီး။နာဂတို့စီလာတာမဟုတ်ရင်မင်းတို့ကောင်းပြက်ခံရလိမ့်မယ်။ဦးစော်လျံကလက်ပေါ်လက်ဝဲဆောင်ရွယ်ကကြိုးလက်သည်ပြင်။အော်ခမရတို့ကနာဂတွေကိုတက်ချင်တာလား။ကျွန်တော်တို့ကနာဂတွေကိုတက်ခဲလိမ့်မယ်အထင်နဲ့လိုက်တာလား။ဦးလက်ဟန်ချီရန်ပြန်လျက်ပြန်ပြောလိုက်။ဦးစော်လျံကလည်းဟုတ်တယ်။တောင်ပေါ်လက်ညှိုးထိုးလျက်သူတို့ကသူ့ကိုယ်သူပုတ်ပြပြီးငါတို့ကိုလည်းဖန်စီကောင်းဖြတ်သွားခဲ့ကြတာကောင်းဖြတ်ရအောင်ပြသည်မင်းတို့ကိုလည်းဖြတ်မှာပဲတရဘလူကညွန်ပြကမင်းငါတို့ကိုတည်လာသူ့ကိုယ်သူကလည်းထောက်ပြ၏မဟုတ်ဘူးကျွန်တော်တို့ကသူတို့ကိုတိုက်ခဲမှာမဟုတ်ဘူးခမရတို့တွေလည်းတိုက်ပေးမှာမဟုတ်ဘူးကိုလန်းကိုသွားကြမှာပါအမူအရာနဲ့စူးစမ်းပြောတော့လေဥစော်လန်တို့ထိုင်လိုက်ဒီမှာနာဂတို့သည်သူတို့စစ်တီများကိုကောင်းဖြတ်လည်းမည်မဟုတ်ဥစော်လန်တို့အားလည်းတိုက်ခဲလည်းမည်မဟုတ်ပါဟုပြောနေတဲ့ကဲ့သို့မှတ်ထင်သွားကြ၏ဒီကောင်ကဘဝင်မြင့်နေတာပဲနာဂတို့အကြောင်းမသိဘူးပြောမနေနဲ့ကြုတ်ပြောသူလိုလွတ်ထားလိုက်သူတို့နှစ်ဖက်တက်ပြက်ကုံတော့မှကျုပ်တို့အခြေအနေကြည့်ဝင်မယ်ဒါမှမဟုတ်ဗရန်ကဥတံမန်လျံကိုဖြတ်ကနဲ့ကြည့်ကသူ့ကိုတခါလဲလက်ဆက်ဖြောက်လိုက်ကြမယ်အပိုင်ကိုဗရန်ရှိတလန်းတက်လိုက်သည်နှင့်လက်ရဘလို့ဤလက်ကဒုံများကိုဆွဲရန်လှမ်းလိုက်ပြီးဖြစ်နေသည်ဗရန်လာကြားတကောင်ဖြစ်ခဲ့သောဓာထိုးရရင်ဆိုင်ရန်မတင်ကြောင်းသူတွေးမိပြီးဖြစ်နေအောင်ထမန်းလျံဤအတန်ရှိတဲ့သောဗရန်ဤပခုံးပေါ်သို့ထမန်းလျံကကင်ထားသည့်ဝတ္ထုရှိတစ်ချောင်းတင်လိုက်သည်ဝလုံးကိုလက်ရဘလူဘက်ချိန်ရွယ်လိုက်ရာအခေါင်းပေါက်ပါကြောင်မြင်လိုက်သည်နှင့်တုတ်ကိုကင်မိသည့်လက်ကချက်ချင်းမြင့်လက်ပြင်၌ချိတ်ထားခဲ့သောဒိုင်းကိုဆွဲယူလိုက်လေသည်ထမန်းလျံကလည်းဝါအစွန်းတစ်ဖက်တွင်နှကန်းတီးလျက်မှုတ်လိုက်သည်မြည်ုံကလေးပင်ကိုကိုကွယ်လိုက်သည့်ဒိုင်းအားဝချွန်ငယ်တစ်ခုထိမှန်ပြုတ်ကျသွားသည်မြေပြင်ပေါ်ရှိဝချွန်ရောက်ဤနောက်ဝဲငှက်ပြောရွက်တစ်ခုကိုကရော့ပုံတံအနှဲငယ်ဆောင်၍ပတ်ထားပြီးထိတ်ဖြားချွန်သည်မဲနေ၏တက်မြစ်တစ်ခုခု၏အစိမ့်များလူထားပုံရလေသည်သူ့ကိုတိုက်ခိုက်သည့်အတွက်လက်ရဘလူမျက်နာတစ်မျိုးပြောင်းသွားပြီးဓာတ်ကိုဆွဲထုတ်ကာမန်သွင်းကျုံဝလိုက်ဗရန်ကလည်းကြားဟိနံကဲ့သို့အတံမျိုးဖြင့်ပြန်လေအော်ဟစ်ကာသူ့ရှိခုံဝင်လာသည်သူရတွင်သူ၏ခုံအားနှင့်လက်မြန်မှုတို့ကိုရှိန်နေသည်ဖြင့်ကက်မလာသည်ပဲလှက်ပတ်ချောင်းနေ၏လက်ရဘလူကကာထားသည့်ဒိုင်းကိုဓာအပြားနှင့်ရိုက်ကာစိန်ခေါ်လိုက်သည်ဗရန်ပြေးဝင်လာသည်နှင့်ဒါရန်ကလွှဲခုပ်ပြီဗရန်ကလည်းလှင်ဤနောက်သို့ခုံသွားပြန်ရာမထိထို့နောက်ဝင်မလာဘဲသူဓာကိုငေးကြည့်နေ၏ဒိုင်းကိုဓာနှင့်ရိုက်လိုက်စဉ်ကလေးကအနီရောင်အခိုးအမြင်အချို့ဓာတဝက်မြင်လိုက်ရသည်ဟုဗရန်ထင်မိရာယခုအပေါ်မြောက်ကွန်လိုက်သည့်အနီရွယ်ထားတွင်မိခိုးနေသူသောအလံအများကြောင့်ဓာကိုပင်ကောင်းစွာမမြင်ရတော့သူအနောက်မှဥဇော်တယ်လိုအားလုံးလည်းအနီရောင်များကိုမြင်နေကြရ၏အနာကိုအယံမကက်နဲ့တူသားမှဘာတွေလဲမသိဘူးအစိမ့်ငွေတွေတုတ်ထားတာဖြစ်မဟိတေချာဆက်ကြည့်နေတော့ဥဇော်လည်းငါမူတွေးတွေစီးနေတာတွေးကြီးတွေအငွေ့ပြန်နေတာပဲအဲ့ဒါမကောင်းဆိုးဝါးဓာကြီးေကြာညိုဗရန်အတွက်စိတ်ပူသွားရသည်မူလာကလက်ရဘလူအတွက်စိုးရိမ်မိခဲ့သေးတော်လဲဥဇော်လည်းအပြောကြောင်းမောင်ဖြစ်သူမှပို၍အနေရှိနိုင်သည်ဟုထင်မြင်လာခဲ့ပြီဒါဆိုသူကလူမျိုးစုကောင်းဆောင်နေမဟုတ်လက်ဆရာလည်းဖြစ်မယ်ကောကျုံဝါတန်အော်ဟစ်တန်စကားတန်များကြောင့်လက်ရဘလူပြန်မလာ၍အနီးဝန်းကျင်လှက်ပက်ကြည့်နေကြသောငအောင်မိုးတို့ကြားပြီးတောင်ပေါ်ပြေးတက်လာကြ၏ဘေးဘက်မှလူများတပွဲပွဲရောက်လာကြသဖြင့်ဗရန်တို့နောက်တွန့်သွားကြ၏ဟာလူတွေအရင်တွေရန်သူဟိလက်ရဘလူအနီးတို့တွေးတောက်ငအောင်မိုးငကန်နှင့်လူငါဦးပူပေါင်းဝန်းရံကဒုတ်ရှည်များလှန့်များကိုဗရန်တို့ဘက်သို့ထုတ်ချင်ထား၍ဥဗရန်ကဒိုးဆုပ်ကြဖို့တင်ပြီးတို့များလာပြီတို့လူတွေများလာပြီဆိုကြ၏တော်တွင်သားလူငါရောက်သည်နောက်သို့တလန်းချင်းတတိနဲ့ဆုပ်လျက်တော်တွင်တို့တိုးဝင်နေကြ၏တသားများကလည်းရှေ့တိုးလိုက်သွားကြရာဝေါင်းရုတ်တရက်ဗရန်အာယူကကုန်းအော်ပြစ်လိုက်သောကြောင့်ခြေလန်းတုံသွားကြပြီးအချို့နောက်သို့ပင်ကြောက်သွားကြသည်ဟာဘာကြီးလဲတ
ာမန်အရင်တွေမဟုတ်ဘူးတမန်ကြာမျိုးနွယ်တွေဟိငါအောင်မောအော်လာပြီးဗရန်ရန်ပြုတ်လိုက်မြတ်ထင်းနဲ့လက်ရဘလူရှိသူပြေးကာရန်ပြင်သည်လက်ရဘလူကလည်းငါအောင်မောတို့ကိုတွန်းဖယ်တွန်းထုတ်လိုက်ပြီးတတများရှိမြေပြင်ကိုခြေဆောင်ကဗရန်ကဲ့သို့ပြင်းတန်စွာပြန်អော်လိုက်ခါဗရန်ထိတ်လန့်သွားသည်အတန်ကရင်ထဲသို့ဝင်၍နှလုံးကိုတဆက်ဆက်လှုပ်ခါသွားစေသည်ဟုခံစားလိုက်ရသည်ဗရန်လာတော့သူလည်းလူမဟုတ်တော့ဘူးဗရန်တို့တော်တွင်းသို့တရောတော်ပါပြေးဝင်သွားကြသည်ငကန်ကမူငအလဲရဘလိုဤဟန်ပန်ကိုအံ့ဩလျက်ဒိုးတမှုကလည်းပြန်ဟိမ့်တယ်ကောတော်သေးတာပေါ့ငါတို့ရောက်မလာရင်တမှုကိုသူတို့ဝိုင်းတိုက်ကြမှာကျိုးတွုံးတော့လိုက်လာတာသူတို့လားတမှုလက်ရဘလိုကစိုးရင်ထိတ်လန့်နေသည့်အမူအရာနဲ့ပျောက်ကွယ်သွားသည့်အရင်သူတူအားလက်ကြည့်နေရင်ကောင်းငိတ်ပြလိုက်သည်သူတို့ငါနောက်လိုက်တာပဲဘာဖြစ်လို့လက်တမှုအကူညီတောင်းကျင်လို့လားရံပြုတ်ကျင်လို့လားမသိဘူးအကြောင်းတစ်ခုခုရှိနေမှာပေါ့သူတို့ကိုလိုက်ဖမ်းကြမလားထောင်ချောက်ဆင်ကြမလားလိုက်ဖမ်းရင်ပြန်တိုက်ခဲ့ကြမှာပဲငါတို့လူတွေအထီးနာနိုင်တယ်ထောင်ချောက်ဆင်အောင်လဲသူတို့ကတော်ရင်သားတွေငါတို့တဲ့ပိုတိနေနိုင်တယ်တယောက်ထဲလည်းမဟုတ်ဘူးအားလုံးကိုမိနိုင်မယ်ကောင်းရဲ့ဒါဆိုဘယ်လိုလုပ်မလဲသူတို့ရံကလည်းမသေးဘူးနော်ငါစဉ်းစားလိုက်အောင်မယ်ငါတို့ကတိုက်ခိုက်ဖို့စစ်ချထွက်လာတာမဟုတ်တော့ဘယ်သူနဲ့မှမတိုက်ခိုက်ချင်ဘူးငါတို့လူတွေတည်းတိရောက်မှအထီးပါမဖြစ်စေချင်ဘူးလူတို့သူစားများတိုးဝင်ပျောက်ွယ်သွားကြသည့်တောင်စောင်းစင်ကြီးလျှော့ဘက်သို့ငေးကြည့်ရင်သူတို့ကြံရင်ခဲ့ကြသည်တောင်အောက်အရာလူများမြင်းများကိုစောင့်ရှောက်ရန်ကြံရည်သည့်ငါတို့တွေနဲ့ဇော်မန်တို့ကစိတ်ပူဟန်မျောနေကြသည်ကိုမြင်၍လက်ရဘလူပြုံးပြလိုက်ပြီးငါတို့ကိုလိုက်ချောင်းနေတဲ့သူတွေနဲ့တဲတဲတိုးနေလို့ဟေးငါတို့ရဲ့ဘယ်သူတွေလဲတတ်မှုပြောတဲ့လူတွေပဲလားဟုတ်ပါအကြောင်းဆုံးပြောပြလိုက်တော့အခါနားဆုံးနေသောဇော်မန်ကသူ့ဆက်မလိုက်လို့တော့အကြောင်းပြောလာသည်အဲ့ဒီရွာကြောင့်ကြားဘူးတဲ့အင်မတန်အညိုးကြီးရက်ဆက်တဲ့သူတွေတဲ့တာမန်တမန်ကြားတွေထဲပိုဆွမ်းတဲ့ဘလို့ပိုဆွမ်းတာလဲဇော်မန်ထမန်တီတော်တဲ့ကတမန်ကြားတွေကကြားအတွင်ဖြစ်အောင်မန်နံရွာတာတွေကျင်ငယ်ဆွမ်းရတွေရှိသေးတယ်သူတို့ကနှောက်ကျွန်းပြလိုက်ရုံနဲ့ကြားဖြစ်သွားတယ်လို့ရွာကရှမ်းမုံဆိုကြီးတူပြောဘူးတယ်ရှမ်းတွေကအဲ့လိုလူမျိုးကိုထမန်လို့ခေါ်တယ်ခင်ဗျလူကကြားပြစ်သွားတာကိုမော်လခေါင်ကြားလို့ရှမ်းသူတွေကခေါ်ကြတယ်အခုလိုက်လာတဲ့ထမန်တွေကတော့ချင်းနှင်းမြညာထမန်တီကမဟုတ်ဘူးကြားဖြစ်မွေးလာလို့တော်တဲ့ဆုံးမြခံရပြီးမှလူဖြစ်ပြန်ပြောင်းနိုင်တဲ့သူကဆင်းသက်လာတာအချိန်မရွေးလူကနေကြားကြားကနေလူပြန်ပြောင်းနိုင်တဲ့လူဖြစ်နေတာတောင်းကြားတကောင်တော့တန်ဆွမ်းတဲ့ဟုတ်လားတမူသူတို့တော်တော်အောက်ခွန်ကြည့်စလားလက်ချီတက်တက်အမဲလိုက်တာကလွဲလို့တိတ်တန်ဆွမ်းလာဖို့မရပါဘူးငါတို့ထက်တော့ပိုတန်မာလာတော့အမှန်ပဲချက်ချင်းကြားပြောင်းလို့ရတာကဆိုးတယ်ဗျဟုတ်တယ်ဟေးသူတို့ကကြားဖြစ်သွားရင်တောင်လူအသိဉာဏ်ရှိနေသေးတာကြားအစ်စ်ထက်အများကြီးပိုဆိုးတယ်ကောငါလည်းတော်သမားပဲကြားမကြောက်ပါဘူးစင်လည်းမကြောက်ဘူးဒါပေမဲ့ထမှန်ကြတော့ကြောက်ရမယ်လို့ငါတို့ဆရာတွေကပြောလိုက်တယ်မကြောက်ပါနဲ့ကျုပ်တို့ကအင်အားမနဲ့ပါဘူးဗျသူတို့ကတကောင်ချင်းမဟုတ်ဘူးဗျငါးကောင်တောင်စိတ်မဆိုးနဲ့ခင်ဗျကြားငါးကောင်ဝင်ဆွေးရင်ခင်ဗျားတို့ခံနိုင်ပါမလားအေးသူပြောတာဟုတ်တယ်ငါအောင်မောငါတို့ကြိုတင်ပြင်ဆင်ရမယ်မနေ့ကနာဂရွာမှာနွားတီချုပ်တွေအများကြီးမြင်ခဲ့တယ်ငါတို့ရှေ့မှာတွေ့ရမယ့်ရွာမှာလည်းရှိတာပဲတောင်ပေါ်ရာသီဥစုကလည်းအေးလာပြီတရေချက်တွေကိုပဲအသုံးပြုပြီးငါတို့ကငါတို့ကာကွယ်ကြရမှာပဲဟုတ်ကဲ့ပါတမူကိုင်းအားလုံးကြားကြတယ်နော်ငါတို့အန်နေရှိနေပြီဖြစ်တဲ့အတွက်စီလုံးကြရမယ်ညင်ညွတ်ကြရမယ်ဝရိယပူဆိုင်ကြရမယ်မြင်းတွေကိုလည်းကူးဆိုင်ကြဟေ့ကဲကဲထားကြတော့ခီးဆက်စို့ရှိစထွက်လာကြတော့လေကြောမလုံးတကယ်သူခံစားနေကြရပြီးတက်သားများသည်မကြာခဏဘေးဘီဝဲရာရှေ့နောက်သို့ကြီးကန်းတောင်မောက်ကြီးရှုနေကြကုန်၏ထိုချိန်တွင်သူတို့၏ဥတ္တရာဖြစ်သောတောင်ထိပ်ပေါ်ရှိဒုတိယနာဂရွာသို့မတ်လျှောက်သောဖြက်လန်းကြီးချမ်းမှတက်လာကြသည့်လူတစုရောက်ရှိလာကြသည်အရှိရွာသားတွေလာရဟေးတင်းလုံးများအပြည့်ကာထသည့်စီကျိုးထိပ်ရွာမှရွာသားတို့ကအော်လိုက်သောကြောင့်အသာသူများတက်ကြည့်ကြသည်ပါလာလောက်ကြတာလဲမင်းတို့ရွာဒီနှစ်တီးနှံကောင်းရဲ့လားကောင်းပါလေရွာကိုလူစိမ့်နေဝင်တယ်လေသူတို့ကိုငါတို့ဘာမှမလုပ်လိုက်ရဘူးအဲ့ဒါမင်းတို့နဲ့ပေါင်းပြီးသူတို့ကိုမလွတ်အောင်လှုပ်ချင်တယ်ဟိဒူဘလောက်များလဲ50ကျော်အတွင်းမှလူများခေါင်းညင်းရိုက်ဆွေးနွေးကြကုန်၏အခုသူတို့ဘယ်မှာလဲဒီရွာကိုလာနေတယ်ခဏစောင့်နေရပြန်သည်ထို့နောက်ငါတို့ရွာကိုလာတဲ့ဆိုရင်ငါတို့အပိုင်ပေါ့မင်းတို့ကိုဘာလို့ပူပေါင်းပြနေရမှာလဲဝေစုမပေးနိုင်ဘူးမင်းတို့လောဘမကြီးနဲ့သူတို့ကစစ်တီတွေမင်းတို့ကြီးပဲမနိုင်ဘူးအလွန်လဲတတိရှိကြတယ်ငါတို့ပါမှာဖြစ်မယ်မလိုဘူးဟေ့ငါတို့ဘာသာသူတို့ခေါင်းတွေရအောင်ယူမယ်မင်းတို့ညံ့လို့လွတ်သွားပြီပြဲခမရတို့ဒီလိုပြောမယ်ထင်သားပဲဒီမယ်ဗျာကျွတ်တို့အများကြီးမယူစိတ်ကြိုက်ခေါင်းသုံးလုံးနဲ့တစ်ကြိုက်ပဲယူမယ်ကျန်တာခမရတို့ယူမင်းတို့ကိုစိတ်ကြိုက်ခေါင်းမပေးနိုင်ဘူးငါတို့ကြိုက်တာငါတို့အရင်ယူမယ်သူတို့ခေါင်းဆောင်ရဲ့ဥကောင်းကိုငါတို့လိုချင်တယ်ကျန်တာမင်းတို့စိတ်ကြိုက်ပြီခေါင်းဆောင်ဥကောင်းကဘာလို့ထိုးချနေလို့လဲစက်လူမျိုးလားစော်ပွားလား
ခေါင်းမောင်းကြီးနဲ့မိုးစေ့ကျင်ရယ်နဲ့ဆိုရင်တော့မပေးနိုင်ဘူးနော်မဟုတ်ဘူးတာမန်လူပဲဇပင်ရှည်ကြီးတွဲလဲကြနေတာကောင်းဖြက်နာကားတို့ကလက်ရပလိုဤဇပင်ဖားရဖြန့်ထားသောဥကောင်းအားဝလုံးဖျားတွင်ထိုးကာရွာဦးအဝန်လမ်းတွင်ဂုံချစ်တီဆောင်ဖြစ်ထောင်ထားနေနေကြနေပေတဲ့အပိယတွေ့သွားကြပြီနောက်အတွင်းမှကျိုးများကိုဆွဲလိုက်ကြရာတွင်တရားအဖြစ်အသုံးပြုထားသောတစ်လုံးကြီးများသည်အပေါ်သို့မြောက်တက်လာပြီးအောက်တွင်မြေအောက်ကေပေါင်းတစ်ခုပေါ်လာလေသည်အပြင်မှလူများကျင်းနေဆင်းလိုက်ရသောအခါတစ်လုံးတကားတစ်ခုခံနေပြန်သည်ရွာတွင်သားများမှဖွင့်ပေးမှတကားကအပေါ်တဲ့တဲ့သို့တိတ်တသွားပြီးဝင်ပေါက်ဖြစ်သွားသည်တို့မှသာရွာတွင်သို့ရောက်နိုင်ကြလေလုံခြုံရေးအထူးကောင်းလာသောရွာကြီးတစ်ရွာပင်အပိုင်းတစ်ဆယ်ညနေဆောင်လျင်လက်ရဘလူးတို့အဖွဲ့တောင်ထိပ်သို့ရောက်လာသည်ဆိုခဲ့သည့်ဤတိုင်းရွာတွင်းဝင်ကြပြီးဗမာကချင်ရှမ်းစကားပြောတဲ့လူတို့ရောက်ဤရွာ၌ရှိပါသလားဟုဦးစွာမေးကြလေသည်ကံအားလျော်စွာကချင်စကားတတ်သည့်နာဂတဦးရှိနေ၏ဇော်မန်ကထိုသူနှင့်စကားသွားပြောသည်ကျုံနံမီကပီးအင်ကန်ကပီးလို့ခေါ်တယ်ကချင်ရွာတွေမှာဆယ်နှစ်လောက်နေခဲ့ဘူးတဲ့အရှင်ပြေတယ်ငါလဲနာဂလို့တိတ်မရဘူးဒီရွာကနေရိတ်ခါနဲ့နှောက်တရေတွေရနိုင်မလားဒီခါကဘာတွေလိုချင်တာလဲတရေကဘာလို့ပို့လဲအသားကြောက်တွေဟင်းရဲချောက်တွေရရင်အများကြီးလိုချင်တယ်တရေကအဝတ်တွေလုပ်ဖို့အဲ့ဒါနောက်မှပြောကြတာပေါ့အခုနေဖို့အရင်ပြင်မေးမယ်ရတယ်ရတယ်မလို့နေတာကရွာပြင်မှာပဲနေကြမှာဒီလိုလုပ်လို့ပဲဖြစ်မလဲရွာထဲမှာပဲတဲကိုရရလိမ့်မယ်ဟိုတမှုကဘယ်ရွာထဲမှာမှမနေဘူးဘယ်သူအိမ်မောမှလည်းမတက်ဘူးတရေချက်တွေသာအခုညချုံအိတ်ဖို့များများရချင်တာပါဒီကတအားတိုက်တယ်ကောမင်းတို့ခံနိုင်မှာမဟုတ်ဘူးတေးချက်ကိုလေတို့မပေါက်ပါဘူးတေးချက်တာပေးပါနေစရာအတွက်မပို့ပါနဲ့နေုံကြုံမေးစမ်းပါအောင်မယ်ကချင်စကေပြန်ကအင်ကြီးတလုံးပေါ်တက်သွားသည်သူတို့ရဲဆောင်နေကြသည်ကိုရွာသူရွာသားနာဂများစွာဝိုင်းအောင်ကြည့်နေကြရာလက်ရဘလို့ဤအတက်နဲ့တဲ၍ဆောင်းလျှောက်ပါမည်ဟုသောဂရေကြောင့်သာလိုက်ပါလာရသောဇော်မန်ကကြုံရင်လည်းလေးနေတယ်ဗျာတေးချက်တွေမရလဲဒီရွာကအမြန်ထွက်ကြစို့တောင်းဆိုလာသည်လက်ရဘလို့အတွေ့တစ်ခုကြောင့်ငါသူတို့လူမျိုးခမ်းမကြီးကိုကြည့်ကျင်နေတယ်ဇော်မန်ကတတ်တမျှဖြင့်မိုးရုံခမ်းမပဲမလဲဦးမေးရတချို့ကလက်ညှိုးညုံပြကြသည်ခမ်းမရှိရလျှောက်ခဲကြလျင်ဝိုင်းအောင်လိုက်လာတော့ဒူအုပ်ထဲ၌မြင်မှုသူတချို့ကိုလက်ရဘလူးမှတ်မိလိုက်သည်ယခင်တောင်ထက်ရွာမှရွာသားများရောက်နေပါကလားဟုတရှိကစိတ်ထဲထင်သွားလေသည်မိုးရုံခမ်းမအရှင်၌သူမျောလင်းထိတဲ့ပိုသောမြင်ကွင်းတစ်ခုကိုဆေးလုံးရှာဝဲတွေ့မြင်ရပြန်သည်အသားရည်ခမ်းချောင်းနေသောလူကောင်းပြက်တို့လုံးအယိုးပေါ်ကဲ့နေသည့်ညိုမဲမဲအေးပြားသည်မကြလာသေးကြောင်းပြတာနေပြီးဝင်ပေါက်ထိတ်ဝဲခြေဆွဲထားခြင်းဖြစ်သည့်ထိုကောင်းပြက်ကိုမြင်လျင်ဇော်မန်မျက်လုံးပြူးသွားပြီးဒါငငယ်ကပုံမြင်ထဲမှာပြောကြတဲ့ခေါင်းဖြဲ့ရွာပဲခေါင်းဖြဲ့တဲ့သူတွေစီကျုပ်တို့ရောက်နေကြတာပါကောထိတ်တလန့်အော်မိလိုက်သည်သူစကားကြောင့်စစ်တီအားလုံးအံ့ဩသွားကြတယ်လို့လှုပ်လှုပ်ရှားရှားလည်းဖြစ်သွား၏ဘာလို့ခေါင်းဖြဲ့တာလဲအပြင်ရောက်မှပြောပြမယ်အခုထွက်ကြစို့ထိုစဉ်လူနှစ်ဦးနဲ့အတူကပီးဆိုသူရောက်လာပြန်သည်ခမည်းတော်တောင်ထိပ်မှာပဲအေးဖို့ကောင်းတယ်လို့အကြီးကဲကပြောတယ်တောင်အောက်ကမလုံးကြုံဘူးတဲ့အကြားတွေရောက်နေတဲ့ဒါကြောင့်ရွာထဲမှာပဲတ냐အိတ်လိုက်ပါလူများလဲဝိုင်းလာကြရဓာတ်လမ်းများကင်ထားကြသည်ကိုမြင်၍လက်ရဘလူးကသူ့လူများအားရွာထဲမှာတော့အိတ်လို့မဖြစ်ဘူးသူတို့ပုံစံကအချိန်မရွေးရံပြုတ်လာနိုင်တယ်ရွာပြင်ကိုရောက်အောင်ပြန်ထွက်ကြမယ်ညတောင်အောက်ကိုဆင်းသင့်ဆင်းရမယ်အချိန်နေမစိုးရရင်တော့တောင်ပေါ်မှာပဲနေရာယူစခန်းချလိုက်တာပိုကောင်းပါလိမ့်မယ်တောင်အောက်ဆင်းရင်သူတို့ကစေးရေးအရအပေါ်စီးကရာသွားမှာပဲတမန်ကြားတွေအန်တွေကလည်းရှိသေးတယ်ဒီတညအစွဲကိုလိုချနေဖို့လိုတယ်မြမလိုပြောပြီးနောက်ဇော်မန်ကိုလည်းလှည့်ပြောသည်ရွာထဲမှာတော့မတည်ဘူးရွာပြင်မှာစကန်ချကြမှာလို့နားလေအောင်ကြည်ပြောပေးပါခြုံအိပ်ဖို့တေးချက်တွေအမြန်ဆုံးလိုချင်ကြောင်းလည်းပြောကြည့်ပြပြလေလေဖြစ်အောင်အတက်နိုင်ဆုံးစူးစမ်းပေးပါဦးဇော်မန်ဇော်မန်နဲ့ကပီးညီနိုင်ကြသည်ကပီးကရွာလူကြီးမြောက်ကိုပြန်ပြောပြီးနောက်ခဏကြာခေါင်းငြိမ့်လိုက်ကြ၏တော်သေး၏တောင်းအောင်တော့မစင်းစေချင်ဘူးတဲ့ဟိုဘက်မှာကံမပြက်နေရဟာဒီလူအားလုံးနေဖို့ကျဲဝင်းပါတယ်အဲ့ဒီမှာစကန်ချကြပါတဲ့ကောင်းပါပြီကျေးဇူးတင်ပါတယ်တို့ရတွင်ထိုနေရာမှာရွာဤတစ်ဖက်တောင်စုံတစ်ခုဖြစ်ပြီးရစ်ပူစော်ပဲကျင်းပါရာကြောက်ကမ်းမထိတ်လည်းဖြစ်သူတို့ကိုအကြံနဲ့ထွက်မပြေးတာအောင်အကျဲချုပ်ထားခြင်းပင်ဖြစ်သည်ကွင်းမြေဆုံးတွင်မြမသောတောင်ကံပါညာဒီဘက်၌တစ်လုံးများကာထားသောရွာဤဘေးလမ်းကြီးကလေးတစ်ခုသာရှိပြီးတောင်းအောင်တို့ထိုလမ်းမှာပြန်စင်းရန်သွားနိုင်တော့လေလူသွားလမ်းကလေးတစ်ခုမို့တန်းစီလေးရထွက်ကြရပါလိမ့်မည်ထိုလမ်းကိုသာပိတ်ဆို့ထားလိုက်လျင်ပြေးပေါက်လမ်းမရှိတော့ကမ္မကြီးရောက်ခဆောင်ဆန်း၌တောင်ကုန်းကမူတစ်ခုရှိနေပြီးလူများမြင်းများခုန်ကူးနိုင်လောက်သည့်အကွာဝေးထွက်များစွာပိုနေသည်ရွာတွင်မှအသာတကြီးထွက်လာနိုင်ခဲ့တော့လေအခြေအနေရက်ကိုထောက်ချင်၍သူတို့ပိတ်မိနေပြီဖြစ်ကြောင်းစစ်တီတို့နားလည်လိုက်ကြပြီ
ဒီတညအဲ့လိုရမှာမဟုတ်တော့ဘူးဟေ့ရွာတဲ့ကမောင်းကြီးပဲချင်းထုမလဲမသာဆွနေရတော့မယ်တတတအူးကရိုးရိုးပြောလိုက်ခြင်းကိုဇော်မန်အန်အန်တက်လေးရဲ့ကြည်သည်ခမည်းကသူတို့အကြောင်းသိတယ်ပေါ့ဘာကိုလဲမသိပါဘူးခစစ်မောင်းဆိုတဲ့သဘောနဲ့အပြောင်အပြက်ပြောလိုက်တာပါခေါင်းဖြတ်တွေကရစ်စင်နွဲဆိုရှင်မောင်းထုပြီးတိုက်ကြတာအဲ့ဒါကိုသိသလားလို့ပါဗါတဲ့ရွာသားတွေကငါတို့ကိုစစ်ပွဲဆင်တယ်မဟုတ်ဆရွှေဝသားအကြောင်းပြသေးတာပေါ့ကအထင်မသေးနဲ့နောင်ကြီးဒါကတိုက်ရိုက်ခိုက်ပြေဝသေးတဲ့ရွာမျိုးဖြစ်မယ်ဗျဒုံညိုကြီးအတွက်စီမံထားဖို့လိုက်ကြည့်လိုက်အတော်စိတ်ဆက်နေကြတာငါတို့မှလည်းလက်ရဘလို့တယောက်လုံးရှိပါလေကွာဘလို့ကြီးတကောင်ဆောက်ရှောက်နေတယ်လို့ပဲဒင်းတို့ဘာတက်နိုင်မှာလဲစကားတပြောပြောပြင်စကန်းချခြင်းအမှုကိုတွတ်တွတ်လက်လက်အလောက်ကင်နေကြသည်တာမန်စကန်းမျိုးမဟုတ်ရန်သူကိုဝန်းရံတိုက်ခိုက်သည့်နေ့ရန်တပ်သဘောမျိုးဖြစ်သည်တင်ကြီးတုတ်ရှိများကိုကြားထိုးတယ်လို့ရွာဘက်လှည့်၍ထောင်ထား၏ဒုံများအနီးတွင်ဒုတ်ကင်စစ်တီတို့အိတ်ကြရမည်ဖြစ်သည်ထို့နောက်အသည့်ပြင်စင်တိုက်ချော်ထားသောတနက်များကိုဘေးတွင်ချထားသောတနက်များရင်နောက်တွင်လှန်ကိုင်းသူများမြင်းများကိုလည်းတစုတည်းမထားပဲမြင်းတီတို့အနီးတွင်ထားရ၏သူတို့ကျင်နှံ့မှုရစေရန်ပေးလိုက်သောနွားသေးချက်များကိုချိုးအိတ်နိုင်ရန်လည်းချထားကြသည်ထို့နောက်မအိတ်မီဓားလှန်တွေ့ကြရသည်လက်ရဘူးကိုယ်တိုင်စစ်ပွဲတွင်ကြီးကြပ်နေကြသောလိုက်လံကြီးရှုစစ်ဆေးနေပြီးတစ်ချက်မနာညွန့်ကြားနေပေသည်တောင်းစီတီထက်ပိုခဲ့သောလုံလဖြင့်စိတ်ကြိုက်နေရာချပြီးသည်ကိုပင်ပြန်လည်ပြင်ဆင်နေကြသည်အချို့ကညင်းညူခြင်းကြတော့လဲသူခိုင်းသည့်အတိုင်းလုပ်ကြရလေသည်တောင်ကြီးတနေရသူနဲ့ကျုပ်ကရန်သူတွေဖြစ်သွားပြီအပသူကကျုပ်ကိုမြင်ရင်တတ်မှာပဲကျုပ်လည်းသူ့ကိုတွေ့တာကတတ်တော့မှာဗျလူငယ်လေးစိတ်လက်မှန်ပါပြောဆိုနေသည်ကိုလူကြီးတုံးယောက်ကဖြောင်းဖြားနေကြရည်ငါတို့ကစပြီးရန်ပြုတို့ပြန်လည်တက်ခဲပုံရပါတယ်ဗရန်ရေးစကားပြောတော့ကတော့အကောင်းပါပဲငါအထင်ဦးကြီးဘလို့ထင်လဲကျုပ်ရင်ထဲမှာတော့ဒင်းဟာရန်သူတော်ကြီးတူလို့ပဲဒင်းကိုကျုပ်ရောက်အောင်တတ်ပြီးအနိုင်ယူပြမယ်မဟုတ်ရင်ကျုပ်တေတောင်ဂျင်းနဲ့မှာမဟုတ်ဘူးထမန်မင်းသားဤစာတိပုံညမာနာသွေးများထကြွပတ်တတလို့ဟုဥဇော်လျံကဗရန်ကိုငေးကြည့်နေမိသည်ဥကရံကတော့တဖြစ်သူဟာလူကလေးတက်မဲ့ဆိုရင်လည်းပိုင်မလို့ရမယ်သူကလူသားမှမဟုတ်ဘူးဆိုတာအမြဲတည်းရှိပါဒီတိုင်းဝင်ဆွဲလို့တော့အ ਨੇ ဆုံးကြားနာပဲဖြစ်ဖို့ရှိတယ်ဘယ်လောက်လဲလဲဆိုတာမင့်ကိုယ်တွေပဲဒီတော့ငါတို့နဲ့အတူတူချင်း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 လုံနေမှာတန်ခါကြမယ်လူလေးသူတို့ကလူလဲများတယ်တက်တီလည်းကောင်းတယ်ငါတို့ပါဆိုတာတည်တဲ့အတိုင်းအခြားလူတွေကိုထွက်မပြေးကြဘူးသွားဆိုရင်ခံတတ်ကြမှာပဲဟုတ်တယ်မို့လားကျုပ်တို့အားလုံးဝိုင်းတက်ခဲ့ကြရင်တောင်ဆယ်စားလောက်ကွာနေတာကိုဟင်ကြာညိုရောအခုမှကြာညိုပြောက်နေတီကိုဗရန်ဒရီထားမိသွားသည်တစ်ချိန်လုံးရန်သူဤအကြောင်းသာခေါင်းနဲ့ရောက်နေ၍အမအရင်ကိုပင်ဂယုစိုက်ရကောင်းမှမသိမေးလျှော့နေခဲ့သည်တူမာကြီးကလမ်းပေါက်တွေလေးလာအောင်မဲဆိုပြီးငါ့ကိုတိုးတိုးကပ်ပြောသွားတယ်မင်းကဒေါသထွက်နေတော့တို့အားလုံးကိုပြောမသွားတော့တာနေမှာငါလည်းတားကျင်တော့မရလိုက်ဘူးနောက်ဆုံးမှဦးထမန်းလျံအပြောကြောင့်ဗရန်ထိတ်ကနေဖြစ်သွားသည်ဒီတောင်ပေါ်ရှိရွာအားအကြောင်းကိုသူတည်ခဲ့ဘူးပြီကြုံခဲ့ဘူးပြီဆုံးရှုံးခဲ့ဘူးပြီဖြစ်သည်သူ၏အမဲလိုက်ဖက်အရင်ဒီဆုံးတငယ်ချင်းမှာဒီတောင်ပေါ်ရွာသားများတူထားသောကျင်းနေကြကတရိစံတကောင်လုံးတည်ဆုံးခဲ့ရသည်ယခုလည်းအကြောင်းမသိသေးသောကြာညိုကတကိုယ်တည်းထွက်သွားပြန်လေပြီသူ့မကိုအဆုံးရှုံးမခံနိုင်အင်အားနှဲပါနေသောလူမျိုးစုအတွက်လည်းသူတယောက်အလျော့မခံနိုင်ဗရန်သည်ဝန်းကနေထား၍ထမန်းလျံကိုကြော်ခွသွားရန်ဖြစ်သည်ဘာလို့သာလဲဗရန်ဒီရွာကြောင့်ဘာလို့အသိမဟုတ်လားခေါင်းဖြစ်နာကငါးရွာမှာဒီရွာကအချုပ်ရွာအင်အားလည်းအကြီးဆုံးတိတ်ကောက်ကျစ်တယ်ဝန်ထမ်းထွက်လန်းကလွဲလို့တောင်အနှံ့ထောင်ချောက်တွေစဉ်းစားတာရဗျမင်းကဘယ်လိုသိတာလဲကျုပ်တို့နေကျင်မှုရောက်ခဲ့ဘူးတဲ့ငါဆိုင်သိသွားတယ်ဆိုတာအမှန်တော့စင်ရဲအုပ်နဲ့တွေ့ခဲ့တာမဟုတ်ဘူးကျုပ်နဲ့ဆုံမီပြီးအတူအမဲလိုက်ကြရင်ထောင်ချောက်ထဲကျဝချင်းတွေစုလို့တေးခဲ့ရတာဗျဟေးဒူကြီးများမျက်နှာပြောင်းသွားကဲမြည်တီစကားမှထပ်မဆိုနိုင်ခင်ဗရန်ခုံထွက်သွားသည်ထို့ကြောင့်သောသမားကြီးသုံးဦးလည်းနားမနေနိုင်တော့ပဲထလိုက်ကြပြန်နေသည်ကျင်းတွေကျိုးတွေတရေပြူးကြဟဲ့ကြာညိုကမြည်တီထောင်ကျောင်းမှမမီပဲစစ်တီများစခန်းချပြင်ဆင်နေကြသောကမ်းမဆုံဤအောက်ဖက်တောင်ကုန်မူပေါ်သို့ရောက်ရှိလာ၏မိယောင်များကိုအပေါ်တွင်မြင်နေရပြီးကမ်းမထိတ်တွင်သူတယောက်ရက်နေသည်ထို့သူသည်အန်ဒီယောင်ဂရေဘာဝတ်ယုံရှည်ကြီးကိုခြုံထားပြီးခေါင်းကိုအဝယ်များပတ်ထားတော်လဲကိုဟန်အရာကောင်းဆောင်နဲ့ဆရာဖြစ်ကြောင်းကြာညိုတည်လိုက်သည်လေတဟူးဟူးတွင်ဝစ်စုံတစလွတ်နေပြီးကြံတစဖြင့်ကိုကိုဆွဲအုပ်ထားသည်အရက်ရှိရှိလူပင်ပင်တူမိတို့ကံ၍ရောက်လာတော့ကြောင်းသူတို့မျက်နှာများကိုပါလှမ်းမြင်နေရသည်ကြာညိုကိုတော့မြင်နိုင်အံ့မထင်အမောင်လူတွေရောက်လိုက်တော့ရမကသူ့ရှိ၌ကြောက်ချွန်တံများစွာကအကာအကွယ်တစ်ဖွဲဖြစ်နေလေသည်ကံမထိမနှစ်ဦးတို့အပြန်အလှန်ပြောဆိုနေကြပြီးပင်ရှိရှိလူကမိတို့ကိုတောင်စွန်းတွင်ဆိုက်ခဲ့၏အခြားလူတို့ကလည်းမိတို့တချောင်းယူလာလျက်နောက်စွန်းတွင်ဆိုက်နေပြန်သည်မိယောက်များကြောင့်ခေါင်းဆောင်လူလင်၏အသွင်သည်ပြင်းပြင်းထင်ရှားလာသည်
ဒီမျိုးစုတစု၏ခေါင်းဆောင်ဆိုတော့လေသူဒီအကြီးကဲနဲ့မတူဟုအကြညိုခံစားရသည်စော်ဘွားဒူဝါရုံးနဲ့လည်းမတူနှက်ဆရာဟမ်ပန်လည်းမရှိတာမန်အုပ်စုခေါင်းဆောင်တယောက်ကဲ့သို့အမူအရာရှိသည်ထိုကဲ့လက်ရဘလူကဖြိုးဖြိုးဖြစ်ဖြစ်မိအောင်ခါကိုလှည့်လိုက်သည်အင်းဟုလည်းအတန်ရှည်ဆွဲလျက်အညောင်းဆန့်လိုက်ပြန်သည်အတန်မထွက်ပဲတစ်ချက်တန်းဝင်လိုက်ပြီးနောက်ဖက်သို့ပြန်လှည့်ကြည့်မိတူမနီးမမရှိတော့အခါတဟားဟားနဲ့ကဒွင်းမှအငွှေ့ထွက်လာအောင်မှုတ်ထုတ်ကြည့်နေ၏ရုတ်တရက်ကလေးဆန်စွာပြုံးလိုက်တော့ကြောင့်ကြာညိုရဲရင်သွားသည်လက်ရဘလူကတော့မိတူမမရှိဘူးအထင်နဲ့ဟာဟူးလုံနေစေလှုပ်ရင်းနောက်သို့လှည့်ကြည့်လိုက်သေးရာကြာညိုတသိမ့်သိမ့်ရဲလိုက်သည်ယခုတော့ကြာညို၏အမြင်တွင်လက်ရဘလူသည်ရက်ဆက်ကြံ့ကြုတ်သည့်စစ်မြင့်တူမဟုတ်တော့နှလုံးသားရှိသောလူငယ်တဦးသာဖြစ်တော်သည်ပြန်လှည့်လာတော့လက်ရဘလူကလည်းအမောင်လူထဲတားလှူရှာမှုရှိသည့်ထင်လိုက်သည့်ဖြင့်တောင်ကုန်းဘက်စီစူးဆိုင်ကြည့်နေသည်မျက်နှာလည်းတည်သွားပြီးကြာညိုနေသည့်ဖြင့်မမြင်သူတစ်ဖက်ရောက်သွားနှဲ့သွားမှကြာညိုတိတ်တဆိတ်နောက်သို့ဆုတ်လာသည်သူကကြာညိုတက်လာကြသည့်ခက်ဆော့ဆော့တောင်ဆောင်ဘက်ကြည့်နေ၍ကြာညိုကအတန်ငယ်ပြေသောဘက်မှဆင်းလာလိုက်သည်မီးပြက်မြက်အရောင်သူ့ရဲ့မြအောင်မှဒစုံတစ်ခုကိုနင်းမိလိုက်ပြီးဗျောင်းကနေအတန်နဲ့အတူကြာညိုလွင့်ပါသွားရသည်တုတ်ကိုင်းမိပြီးတယ်အလန်တကြားအော်လိုက်တန်ကြောင့်လက်ရဘလူဖြက်ကနေလှမ်းကြည့်လိုက်တော့လဲဘာကူမှမမြင်ရအမောင်နှဲတွေတော့ယုံရင်းဆန်ခက်အတန်များကြာနေရသည်တားကောင်တကောင်မဖြစ်နိုင်လူအော်နေသောအတန်ဖြစ်သည်မိမတယောက်အတန်မျိုးလည်းဖြစ်သည်တောင်ကမန်းနအနီးသောတတအချို့လဲစကားပြောနေကြရမှပြေးလာကြည့်ကြ၏နားစွနေကြ၏ရွာဘက်စီမှာလဲအတန်တချို့ကြားကြရသည်သူတို့ကမိတုံများမြောက်ကြည့်တော်လဲအလင်းရောင်မှကံမထိတ်တွင်သာရှိနေလေသည်မကြာမီအောက်ဖက်မှမိရောင်များပေါ်လာသည်ရွာသား၁၀ယောက်ခန့်တင်းပုတ်လှန့်ရှင်များဆွဲ၍ဆင်းသွားကြခြင်းဖြစ်သည်သူတို့မှဆင်းမရပဲရွာကိုပတ်ပြီးမှသာအောက်သို့ရောက်နိုင်ပေမည်ညောကြည့်နေကြအော်တန်ယုံတန်များကြာရပြန်သည်ထို့နောက်တနေရာတွင်မင်းကလေးတဦးအားမိတုံများကင်ထားသည့်နာဂါတို့ကကြိုးတုပ်လျက်အလေမှခေါ်ဆောင်လာရင်အောင်ပွဲခံသွားကြရန်ကိုလှမ်းမြင်လိုက်ကြရသည်အခြားသူများမသိကြတော့လဲလက်ရဘလူကတော့မိတူမန်းတိလိုက်သည်တုံသွင်းသားလေးဦးပါမလာသည်ကိုလည်းအံ့ဩနေအဘဲကြောင့်အဖို့ကွဲလာသည်မသိမိမိမျိုးလေးတဦးတည်းထောင်ကျောင်းမိအဖမ်းခံရခြင်းဖြစ်နိုင်သည်ဟုယူဆကဇော်မှန်ထန်သွားမိသည်တမန်ကြီးတွေကိုမိရင်နာဂါတွေဘာလို့ကြတယ်လဲနှိပ်ဆက်ပြီးတက်ဖြတ်ပြကြမှာပေါ့မိကလေးဆိုရင်ရောပူဆိုးတာပေါ့အရှက်ခွဲဆော်ကားပြီးခေါင်းဖြံမှာလက်ရဘလူသူ့နေရာသို့ပြန်သွား၏တွေးတော်များကသူရှိရာဆူလာကြသည်ငါအောင်မောင်ငါသူရင်တို့လူရင်မြင့်တွေအသင့်ပြန်ထားရွာထဲကထွက်လာကြရင်အခြေအနေကြည့်ပြီးခုခံတဲ့ခုခံကြပြီတော့ဟုတ်ကဲ့တမူးကရောဟုမမေးလိုက်ရခင်လက်ရဘလူကမြင်းပေါ်လွှာကနေတက်သွားပြီးတို့တို့နှစ်ချောင်းပြစ်ချခဲ့လျက်ထောင်ထားသည့်တင်ကြီးတို့ရှိကြီးနှစ်ချောင်းကိုတစ်ချောင်းကိုဆွဲယူသွားလေတော့သည်ဟာတမှုပဲသွားတာလေရွာဘေးမှလမ်းကြီးလေးတိုင်းပတ်သွားစေမညီညာမှုကြောင့်မပြေးနိုင်တိမ်မြန်သည့်ခြေကိုတလန်းချင်းနေကဆင်းနေရ၏ရွာသားများကတော့တစ်ဖက်မှဖမ်းမိသူကိုအာယုံရောက်နေကြသလားမသိလက်ရဘလူတလုံးများဘေးမှထွက်သားသူကိုလည်းမသိလိုက်ကြဟေးဟေးဟူဟာအပြင်မှပြန်လာသူများအော်ဟစ်တန်ကြောင့်အထက်မှလူများကလည်းဝမ်းသာအားရပြန်ဟစ်လိုက်ကြ၏မင်းကလေးတို့ကိုဖမ်းမိလာ၍ပျော်ရွှင်နေကြဟန်သူသည်စစ်ဆိုင်ရင်ရှင်းလင်းထားသောရွာရှိမြေကွက်လက်တလင်းပြင်ကြီးကိုအပြည့်ရွာစီယိုးမှောင်ရိပ်ထဲမှမြင်းတစည်းပေါ်လာသည်ကိုတွေ့လိုက်ကြရသည်အပိုင်းစစ်တဲ့ခေါင်းပြက်များကိုထိုးဆက်ရန်ရွာပြင်၌ထားသောဝလုံးချုံတစ်ချုံမြင်းစီမှပြန်ဝဲလာပြီးလျင်ရှေဆုံးမှလက်မြောက်အမွဲခံနေသည့်လန်ကင်တူ၏ပခုံးအားထိမှန်လိုက်သည်ဖြင့်လဲကျသွား၏ဒုတိယလန်သမားလည်းလှန်ရှည်ကိုလက်နှစ်ဖက်ဖြင့်ကင်ကာအသင့်ပြင်လိုက်စဉ်တဟုန်တိုးပြေးဝင်လာသောမြင်းပေါ်မှတင်ကြီးတို့ကရင်ကိုစောင့်မိရာခြေကားရလက်ကားရဖြစ်သွားလေသည်မြင်းတလွားစာမြလွန့်ပါသွား၏ရုံးကန်နေသောကြာညိုအပါဝင်ကြံသူအလုံးကြက်တီတီနေကလှန်ကင်တယောက်ကမြင်းပေါ်သို့စီးထိုးလိုက်သည်မြင်းတီကဒုတ်ရှည်နှင့်ရိုက်ဖယ်သွားပြီးမြင်းတော်မှလှည့်ရရာဒုတ်ဖျားသည့်ဥကောင်းဝင်အားပြင်းထန်စွာရိုက်မိသည်ဖြင့်လှန်ကင်သူခွေကျသွားလေသည်အပြင်မှအဖွဲတဲ့ဝဲလှန်သမားတဦးသာကြံတော့ရာထိုသူကကြဲလောင်စွာအော်ဟစ်လိုက်သည်ဖြင့်တစ်လုံးတကားကြီးပွင့်လာပြီးအောက်မှရွာသားများထွက်လာကြသည်ရွာစီမရောက်မီဖျက်တိုက်ရန်ကြံတော်လဲလမ်းကျန်းသောကြောင့်နှောင့်နှေးကြရသည်ဖြင့်ရွာရှိ၌ပင်နာဂါတို့ကိုရင်ဆိုင်ရတော့မည်ဖြစ်သောလက်ရဘလူကနောက်ဆုံးလှန်ကင်သားသူကိုရှင်းလင်းလိုက်သည်တို့ဓာတမများကမြင်းထက်မှတုတ်ရှင်နဲ့သူကိုရင်မဆိုင်ဝတ်တည်လားရွာတွင်းမှကုလာသူတို့ကိုမျောလင့်နေလျက်ကြာညိုဤတွင်စုနေကြကဲလက်ရဘလူကမြင်းနဲ့အတင်းဝင်တို့ထိုးရိုက်တော့ကြောင့်ဒိုးစုကွဲသားကြ၏ရင်းဒီအခိုက်အတွက်တွင်ဗရန်တို့သည်လည်းအော်ဟစ်ဆူညံတံများကြားရစီတို့ပြေးလာခဲ့ရာနာဂါတို့ကကြာညိုအားဖမ်းဆီးစားသည်ကို၎င်းမြင်းဒီတို့နှင့်ဖမ်းဆီးစားသူများတိုက်ခိုက်နေသည်ကို၎င်းတွေ့မြင်ကြရ၏ဒါဟိုလူစုတွေကတယောက်ကွာ
အဲ့ဒါရေမကြီးဘူးကြာညိုကိုကျုပ်ဝင်ဆွဲခဲ့မယ်ဗျာခမရတို့ကနာဂတွေအုံလာခင်ဘေးကလူတွေကာထားဟဲ့ရံမလုံးနဲ့အချင်းတွေကတမျိုးဖြစ်နေပြီကြီးစန်းမှန်သည်ရွာသားများရောက်မလာမီမင်းကိုအမြန်လှည့်လိုက်တော့လျှက်ရဘလူကသူ့ဘက်တက်တက်လှည့်၍ပြူးကြောင်ကြောင်နေသည့်နန်းကြာညိုထံသို့ဓာတ်ထုတ်၍လျှက်ပြတ်တလို့ခုတ်ချလိုက်သည်လက်နှစ်ဖက်ပူးချီစားသည့်ကျိုးမှာပြက်လူပြက်ခင်ဖြစ်သွားသည်နန်းကြာညိုလက်၍ယုံလိုက်သည်ဖြင့်ကျိုးလည်းပြက်လူလည်းနှောက်လန့်လဲကျသွားသည်ဗရန်ကလေးဘဲထောက်လေလွှာကနေလွှာကနေပြေးပြီးချက်ချင်းပွေချီလိုက်ဗရန်နဲ့လက်ရဘလူတို့မိများပေါင်းများစွာလဲတဖြည်းဖြည်းကြလာသည်မြင်းတီကဒုတ်ရှိကိုကျင်လဲစွာဝေရရင်မြားရံများကိုကာကန်နေဆက်တင်ဗရန်ကကြာညိုကိုဆွဲပြေးလေသည်မြင်းတီလည်းမြင်းနဲ့ဘေးမှလိုက်ကပေးထား၍တောင်ဆောင်အထိရောက်လာကြသည်ပြေးမီဆိုလျင်တွန့်နိုင်ပြီကျွေးကြော်လိုက်လာကြသောရွာသားများကိုကြည်ကသောသမားကြီးသုံးဦးကတောင်ချီတို့ခြေဦးလှဲ့နေပြီဗရန်လေကြာညိုဤလက်ကိုဆွဲ၍နောက်တို့လိုက်မြပြင်းစင်ဆွဲထားသောလက်သည်တင်းကနေဖြစ်သွားပြီးခြေလန်းတုံသွားစေဗရန်သည်မျက်နှာနှင့်စပင်တို့အားအဝတ်များဖြင့်ထုတ်စည်းထားသောမြင်းစည်းသူအားမိသူများမမတ်မိတော်လဲကြာညိုကတော့မြင်းကိုမြင်လိုက်စဉ်ကတည်းကလက်ရဘလူဖြစ်ကြောင်းသိလိုက်ပြီးသူ့ကိုကယ်တင်ကာကွယ်ပေးခဲ့ပြီးဘေးလွတ်လျင်လှည့်ပြန်သွားသောလက်ရဘလူအားငေးနေမိလေကြာညိုနင်ပါဖြစ်နေတာလဲလာသွားမယ်သူကငါတို့ကိုကယ်ခဲ့တာကိုဗရန်သူ့အသက်သူမှနှမျောလို့အများနဲ့တယောက်ရှင်သက်ဖို့ပြင်နေတာငါတို့ကသူ့လိုမိုက်လို့မဖြစ်ဘူးကြာညိုသူ့လူတွေအတွက်သူပြန်တိုက်မလို့ပြင်နေတာကောသူဒီတိုင်းတည်သွားရင်ငါတို့သူ့အပေါ်အသက်ကျွေးတင်သွားမှာပေါ့ဟွန်းဗရန်မြင်းဒီကိုလှမ်းကြည့်လိုက်သည်အဲ့ဒါဟိုကောင်နှက်စရာလားဟုတ်တယ်မတည်နိုင်ပါဘူးသူ့ဆွမ်းနေနေနဲ့မြင်သားပဲထားခဲ့လိုက်ဓားသံလှမ်းလှမ်းထိကက်တများပြင်းထန်စွာပေါ်ထွက်လာပြီတောင်ပေါ်မှာလဲမောင်းနှံများဆူညံထွက်လာပြီးမင်းအလင်းရောင်များစွာမြင်ကြရသည်တစ်ဖက်တွင်တိုက်ပွဲကြီးဆတော့မည်ဖြစ်ကြောင်းဗရန်ရောကြာညိုပါနားလည်လိုက်ကြသည်ဟာနာဂရီနဲ့ဟိုလူတွေတိုက်ကုန်ကြပြီဒါအခွင့်ကောင်းပဲဗရန်ဝမ်းသာနေကကြာညိုထံမှလက်သေးချုံများထွက်လာပြီးမျိုးလုံးတီလဲဝါကြောင်ကြောင်အစင်းဖြစ်လာသည်ကြာညိုကြာညိုမရတော့ပြီကြာညိုခတ်ထန်နေကြပြီဝေါင်းကျဲလောင်လာတော့ကြားဟိုင်နိုင်ကြီးကြောင်တိုက်ခိုက်နေသူများတရင်ကမြင်သက်သွားကြသလိုတောင်အောက်သို့ဆင်းနေသောတော်သမားကြီးများလည်းရက်တန့်သွားကြ၏ဒါအဲ့လားဗရန်မော်ဟုဟိုက်ချက်ချင်းပြန်လဲကြသည်တောင်မော်တို့တူးထက်ကအလူရက်ပြေးတဲ့ကြသည်တို့ရတွင်တိုက်ပွဲပွဲကြောင်ကြည့်နေသည့်ဗရန်ကိုသာတွေ့လိုက်ရသည်ဗရန်ကြာညိုရောကြာညိုဗရန်သည်မကြတဲ့ကဲ့သို့သူ့မျက်လုံးများသည်ကနေရာမရွေဗရန်ကြည့်နေရာသို့လိုက်ကြည့်မိသောအခါဥဇော်လျံတို့ကမူဟာအမရိတ်တံများပြိုင်လို့ဆက်သွားကြသည်တောင်ကမင်းရန်ဘက်တွင်ရွာတွင်မှစစ်တီများအစူလိုက်ထွက်လာကြသောခေါင်းဖြက်နာဂတို့အားရင်ဆိုင်ရန်ငသူရိန်တို့အသင့်ဖြစ်နေကြသည်တင်ကြီးတို့များရှေ့ထုတ်ကင်ထားကြသူများကိုဒူးတုံနေကြပြီးထို့သူတို့အနောက်၌တနတ်သမားများအားမိုးဆိုးထူထောင်နေသဖြင့်နာဂတို့အားချိန်ရွယ်ထားကြ၏ဓားကင်လှန်ကင်ဒိုင်းကင်မြင့်တီတို့သည်လည်းနေရာယူပြီးကြပြီနာဂတို့ကတ်လာလျင်ပြည့်ရန်အသင့်ဖြစ်နေကြသည်နာဂတို့သည်လည်းစီယိုရှေ့တွင်တန်းစီဖြန့်ကျက်နေကြစေအထဲမှလည်းထွက်လာနေကြစေအမတ်ပထင်ရွာတွင်မှထောင်ပစ်လိုက်ကြသောအစိတ်လူများမိများများတပြိုင်တည်းထက်တက်လာသည်ဖြင့်တွေးတောက်ကြီးတို့ကအော်ဟစ်တတိပိကနွားတေချင်များကိုဆွဲယူလိုက်ကြသည်တေများအောက်တွင်ဒိုင်းဝိုင်းငယ်တို့ကိုခံ၍ကာထားလိုက်ကြသည်နွားတေချင်များနောက်ပြေးဝင်လိုက်ကြသည်ဖြင့်နေရာယူမှုထားပြက်ပြားသွားတဲ့ကဲ့သို့ကြိုတင်ပစ်ခတ်ရန်ပြင်ဆင်လာခြင်းလည်းအချင်းဤဖြစ်သွားကိုင်းစီယိုအပြင်ဘက်ရှိတပ်ဖြန့်နေသူများကအချိန်ကညာတန်းပေးလာကြလေသည်ပြစ်တော့ထွက်မြအူကမြားတွေကြလာတယ်ဝင်တေးချံများတွင်လည်းမြားတံများစွာဖောက်ဝင်နေကြသည်မြားအစဲနှင့်နာဂရုအယောက်တရထဲဖြစ်နေပေလိမ့်မည်ရွာတစ်ဖက်တွင်ဝိုင်းဝန်းစီဆူလာသောရွာသူများကိုတရချံထိုးပေါက်ထွက်နေသည့်လက်ရဘလိုပင်မြားမိုးရွာနေသည်ကိုမြင်နေရသည်ထို့ကြောင့်လူအုပ်ကိုဇွတ်အတင်းထိုးပြရသည်တရဆက်ရိုက်နှက်ထိုးခုံရင်ရွာတစ်ဖက်သို့အယောက်တွားဖို့ပြင်နေရသည်အနောက်မှကြိုင်းနိုင်ကြလိုက်ရတော့လဲတေးချမကြည့်နိုင်ဗရန်တို့ဖြစ်မိဟုသာထင်လိုက်သည်တုံတုံတိုက်တိုက်နဲ့အသက်ပုတ်တွင်ကျင်လေကြသောနာဂရိုဟာအနိုင်နိုင်ဖြစ်ကျော်ကလူအုပ်တစ်ဖက်သို့ရောက်လာခဲ့ပြီးရွာသားတို့လည်းစူညံစွာကြံရိတ်ခဲ့သည်သူ့နောက်သို့အုံခဲလိုက်လာမလားပဲဖျို့ဖျက်ကြံနေခဲ့သည့်တွင်လက်ရဘလူအခြေအနေသိရန်လှည့်ကြည့်ရာတန်ဆွမ်းသောကြားပြူတစ်ကောင်နာဂတူဟာကြောပေါ်မှကိုက်ခဲထားသည်ကိုမြင်ရ၏ထို့နောက်တွင်ပိုရကြီးမသောအဝါနှင့်စင်ကြကြီးများရက်၍ပုတ်ခက်လျက်ခုံအုပ်ရန်ခါလျက်လူများကြားပြေးလွှားနေကြသည်သူတိတိကျကျစောင့်ကြည့်မနေဘဲဒိုင်းကိုကြောဖို့ကလက်ကိုနောက်ပြစ်ဒုတ်မှွေရန်ရင်လမ်းမြောင်အတိုင်းတက်သွားသည်ကြားပြူနှစ်ကောင်ကြားဝါတုံးကောင်ကတော့ရွာပြင်သို့ခွဲထွက်လာကြသည်နာကခေါင်းဖြတ်သူအချို့အားတက်ညီလက်ညီတိုက်ခိုက်လက်စားချင်နေကြလေပြီဟေး
ကောင်းပြည့်စစ်သားများသည်တခက်နှင့်ကြွေးကြော်လိုက်ကြပြီးပြည့်တက်သွားသည်နှင့်ရွာတွင်မှပြစ်ခတ်နေသောများတို့လည်းကျဲပါသွားကြသည်ထိုအခါသူတို့၏ရှည်လျသောလွှားတို့ထံခဲသည်များတစ်ဖြောင်းဖြောင်းရိုက်ကုန်၏နာဂလှန်ရှည်များလည်းဒိုင်းဝိုင်းငယ်များကိုစိုက်ဝင်နေကြပြီးနှစ်ဘက်စစ်သည်များပြင်းထန်စွာတိုးဆောင်မိကြတော့မည်ကဲ့သို့ရှိနေစဉ်ဘေးမှမြင်းစည်းကအဟုန်နှင့်ခုန်ထွက်လာပြီးအစွန်ရှိနာဂတို့ကိုတိုက်ပစ်လိုက်သည်လေအနှင်ကဲ့သို့သောဓားချက်များလည်းတဝီဝီဆဲဆက်နေ၏ထိုအခါရွှေဝိုစစ်တီတို့ထံမှဟေကနေအော်ဟိတန်ကြီးကနာဂတို့အတန်ကိုဖုံလွှမ်းသွားလေသည်တင်ကြီးတို့ကံများနောက်မှမြင်းများတန်းနဲ့ထွက်လာပြီးဂျွာသားစစ်တီတို့ကိုဥစွာစီးကျိုရင်ဆိုင်လိုက်လေသည်တနတ်သမားတို့လည်းဓားများဆွဲထုတ်လိုက်ကြပြီးလှန်တို့ဒုတ်တို့များကလဟာပြင်ကိုဖျက်၍ပြန်တန်းနေကြ၏အင်အားနှစ်ဆမြကွာတော်လဲဒူ90ကျော်သည်ဒူတရာကျော်အားရဲရဲဝံ့ဝံ့တွန်းလှန်ပြင်နေကြသည်ငါအောင်မော်ဦးစီးသောမြင်းနှင့်ဒူ20ကျော်တစုကတိုက်ပွဲဤလက်ရဘက်သို့ခတ်ဆောင်ဆောင်ယွန်းသွားပြီးငါတူတွေနှင့်ဒူ20ကျော်တို့ကလက်ဝဲဘက်သို့ဆွေကာထိုးပေါက်သွားကြ၏ငါအောင်မော်ကတဦးတည်းတက်ခတ်နေသောလက်ရဘလူကိုပတ်၍တိမ်သွားပြီးငါတူလိန်ကမူနာဂါတို့ကိုရွာစီယုဘက်စီသို့ပြန်ဖိသွားသည်တင်ကြီးများနှင့်မင်းများ၏မှွေနောက်ဖိသိခြင်းကိုထောက်မခံနိုင်ကြသောခေါင်းဖြဲ့သူများသည်သူတို့ကြောင့်တွင်ဘူးခဲ့သည့်ကတဲ့မြင့်တီတို့ထက်စနစ်ကျလျက်တိုက်ရိုက်ခိုက်ရပြေဝါကမင်းရေးလှန်ရေးကျွမ်းကျင်လာသူတို့ကိုအံ့အံ့သင့်စွာနှင့်ပင်တစ်လုံးတကားဝင်ပေါက်သို့စုံမှန်းမသည့်စုံနေကြသည်တနတ်တွေကြီးထိုးနှစ်ဖွဲ့ခွဲပြစ်မယ်မြင်းနှင့်ဒုတ်ရှိညက်ကဖိနေသူများအနောက်မှလက်ရပလူအတန်ကြောင့်ငတိုင်မင်းတို့ဓားများသိမ်းကရန်ထိုးထဲလိုက်ကြသည်အလဲကဒုတ်တမားတွေထူးထောက်ရုတ်တရက်ဒုတ်ချုံများဖြင့်ချိန်ထားကြသူများမိုးဆိုးထူးထောက်ထမ်းလိုက်ကြသည်ဖြင့်ရွာသားတို့ကြောင်ငင်းနေစဉ်ထိုသူတို့၏ပခုံးပေါ်သို့တနက်ပြောင်းများတင်ရင်တဖောင်းဖောင်းပြစ်လိုက်ကြမှလွှားတို့ကိုမြောက်ကကာလိုက်ကြရတော့သည်အချို့ထိမှန်သွားကြသည်လွှားကိုဖယ်၍ပြန်တိုက်မီကျူကိုင်းနောက်တတော့ပြစ်ခတ်လိုက်မှုကအကြဆုံးပိုများသွားစေတနက်နှစ်စုပြင်ပြီးစီနှင့်တိုက်ပွဲပြန်စားကြပြန်သည်မြင့်တီတို့ဝင်ကြလျင်ဒုတ်တားလှန်ကင်တို့ကနှစ်ယောက်တွဲသုံးယောက်တွဲရင်အချီချင်းနှီးကပ်လာအောင်လူစုလာကြသည်ငကောင်းပြူကိုဓာတိသွားပြီးဘာမှမဖြစ်ဘူးငါထီတာမင်းပြောမှသိတယ်ငါကောင်းပြူနောက်ဆုတ်တနတ်သမားတယောက်ဝင်ရတယ်ရတယ်ဆက်တိုက်ဖေကိုထီသွားလဲငါတကောင်းပြူပခုံးကောင်ကတမူမနှက်ပါဘူးသူတို့ကိုထီဖို့တဲ့ကိုကိုမထီရှောက်အောင်ပဲခံစစ်နဲ့တိုက်ကြဟိအော်ဟိအမိတ်ပေးတံများအချင်းချင်းကိုမူများမိမိတို့လိုများမထီပါစေရန်ဆောက်ရှောက်ခြင်းများသည်အကြီးကျယ်သောတိုက်ပွဲဤအိတ်ထာယုံပဲဖြစ်သည်ညီရင်ကိုတို့များစီးဆုံးကြခြင်းသည်သူတို့အတွက်အရာရာဖြစ်အောင်နိုင်ခြင်းဆုံးရှုံးခြင်းတို့တဲ့ချစ်ချင်းဂယုဏတို့နဲ့ဖွဲ့သည်အတော်အဖွဲစည်းသည်မပြိုကွဲမပျက်စီးနိုင်လေလက်ရဘလူ၏ဓာချက်များသည်သူ့လူတို့အတွက်အားဖြစ်သလိုစစ်တီတို့၏အသက်စစ်စင်သည်လည်းလက်ရဘလူ၏ဝတ္တရားပင်မဟုတ်ပါလောငါတို့တွင်ရဲရုံမှုသည်စင်စစ်ဘလူတက်အတွက်ပေးဆက်နေခြင်းမိကားငါတိုင်မောင်၏တနက်သည်ထိုလူများအတွက်ကာကွယ်ရေးတက်လည်းမြည်ပေ၏မြင်းပေါ်မှငါအောင်မော်၏ကြောပင်အားလှန်နှင့်ထိုးမိသူမှာငါချုံ၏တနက်ထိမှန်သွားပြီးငါချုံအားခုတ်ရန်ပြေးသာသူကိုမူငါရွှေကခြေစုံပြက်ကန်တားစီလိုက်သည်ငါရှိလက်ကြသွားရ၌စီးမိုးလာသည့်နာဂလူထွားကြီးမှာငါပြည့်လွှဲသောလှန်ခိုက်သွားသည်ငါပြည့်ရငါတိုင်မောင်းကသူဤလွယ်ထားဖြင့်ဖြုတ်၍ပြစ်ပေးလိုက်လေငါသားကိုသွေးမတိုက်ပဲပြန်ပေးလို့ကတော့နင်သွေးနဲ့စေးမယ်ငါပြည့်မင်းထမကူစေးတော်မပြောင်းငါပြည့်တို့လုံးလိုက်လေခြင်းတို့နောက်တော့မှမကြီးနဲ့ဟိတ်ကောင်ဟိုမှခုတ်ခုတ်တောက်စကားမများနေနဲ့မြင်းနေငါရောက်ဖငါ့ကိုစိတ်ပူသလားသိချင်လို့ကံကောင်းလို့မသေးငါပြည့်တို့လေကတော့မလျှော်ဘူးနင်းလူကောင်ကိုဖောင်းတိုင်မောင်းခေါင်းဆိုင်ကြသွားသည်ရန်ထိုးသိနေသည့်အတန်လည်းလက်ထဲမှလွတ်ကြသွားသည်ငကောင်းဖြူကစပိုးကိုအုပ်ထက်လိုက်ခြင်းဖြစ်သည်ပြပြသွားလွားပြောသွားလေသည်မသားတွေအတော်ပါဇက်အားနေကြလားခွေးသားတွေးတော့ကြီးတိုင်မောင်းကိုမခံလေးစားနဲ့နာဂစီရီတရာကျော်အနေထက်ဝက်ခတ်မှာမလဲဝောက်တကားအောက်သို့ရှိုးဝင်ကုန်ကြပြီးဖြစ်ပြီးဆယ်ယောက်ကျော်ကြကြံခဲ့ရပြီးဖြစ်သည်ကျန်သူများလည်းခုခံရင်ဝင်ပြေးကြရန်ပြင်ဆင်ကြသည်ကုန်းမောင်သားတို့လည်းလက်မောင်းချင်းထီတို့များပူကန့်နေကြလေပြီတစ်ဖက်တွင်လည်းလက်ရဘလူလွမြောက်သွားသည့်အထိကြာညိုကမခွာသောကြောင့်ဗရန်တို့ပြန်မပြေးကြတော့ဘဲအင်တိုက်အားတိုက်ကိုက်ခဲနေကြသည်ကြာညိုမှာကြိုရွယ်သောကြာပြူမျိုးမှုတွက်လက်ကျင်တဲ့လင်ကစားဥဇော်လန်တဖြစ်တဲ့ကြာပြူကြီးမှာကြာညိုလောက်လှင်မြန်မှုမရှိတော့ကြောင်းလှန်ချက်ထိတာပြီးဖြစ်တယ်လို့အတန်ဆွမ်းဆုံးသောဗရန်အားဝိုင်းတိုက်ကြတဲ့ပြင်ဗရန်အားလာဓာလန်ရင်များတာမှာကမြန်နဲ့ချောင်းကန့်စိုက်ဝင်နေကြသည်ဘေးဘက်မှသာတိုက်ခဲ့သောဥကရန်နှင့်ဥထံမန်းလည်းလုံးမမထီသေးကတိကတာဒုတ်နေကြစေလက်ရဘလူထွက်သွားပြီးလျင်ကြာညိုကလူတူကိုခဲ၍ကြိုက်ထားရမှလွတ်ချလိုက်ကဟိန်လိုက်ဒီထိုအခါကြာအလုံးနောက်သို့ဆွေကနေခုံ၍ဆုတ်ခွာသွားကြသည်ထံမန်းလည်းကနောက်ကျွန်းပြစ်လျက်လူအတွင်ပြောင်းသွားပြီးဥဇော်လန်၏အဝတ်တို့ကိုကောက်ယူပြေးသွားလေသည်
ကြာညိုမှာအဝေစားတို့ဆုတ်ပြက်ခဲ့တဲ့ဖြင့်ဘေးလွတ်ရာသို့တကောင်နှင့်ခွဲပြေးပျောက်ကွယ်သွားခဲ့သည်။ထို့အခါအနာတရအများစွာဖြင့်နာဂတို့လည်းရွာတွင်းသို့ဆုတ်ခွာသွားကြရလေတော့သည်။အပိုင်းစနစ်ကုန်းမုံစစ်တီများသည့်ရွာတွင်းသို့ခေါင်းဖြက်နာဂတို့ပြန်လည်ဝင်ရောက်နေကြသည်ကိုခက်အေးအေးကြည့်နေကြရမှာလူအုပ်ထက်တွင်ကပီးဆိုသူစကယ်ပြန်ကိုမြင်လိုက်သောအခါလက်ရဘလူကအမိန်ပေးလိုက်သောကြောင့်တရားစီတို့မြင်းများနှင့်ပြေးလွှားသွားကြပြီးဆိုင်းကျိုးများကိုခုတ်ဖြက်ပစ်လိုက်ကြ၏။ကပီးနှင့်ဒူဆယ်ဦးကအပြင်တွင်ကြံ့ရပြီးအတွင်းမှလည်းပြန်ဖွင့်မရတော့တစ်လုံးတရားကြီးသည်ကြိုးပြက်ကပြုတ်ကျပိတ်ဆို့သွားလေပြီ။ပြူးကြောင်ကြောင်နှင့်ကြည်နေသူများအားဝိုင်းဖန်းလိုက်ကြပြီးနော်လက်ရဘလူကစောမန်သူတို့ထဲမှာထမှန်စကားပြောနိုင်သူနားလည်သူရှိသလားမေးကြည့်စမ်းစောမန်သူတို့ထဲမှာထမှန်စကားပြောနိုင်သူနားလည်သူရှိသလားမေးကြည့်စမ်းပါမကြမီနာဂတဦးကထမှန်များပြောသောစကားကိုတည်တည်ပြောနိုင်သည်ဆိုသောကြောင့်ထိုသူကအထုကယူဆိုင်ခေါ်ခဲ့ရန်လက်ရဘလူကမှာကြလိုက်သည်။ရွာရင်းသားတို့ကဒူလီမျှတံတို့ဖြင့်ချိန်ထားတော်လဲသူတို့သည်ဒဇာကံများကိုပြ၍လမ်းကျဉ်လေးတိုင်းစီတန်းထွက်လာနိုင်ခဲ့သည်။တောင်အောင်ဆင်းသောလမ်းပေါ်ခြေချမိတော်ကရွာရင်းသားတို့သည်လည်းရှေ့ဘက်ဝင်ပေါက်မှထွက်လိုက်လာကြသည်။လက်ရဘလူကတော့ပါလာကြသူများကိုဂယုဆိုင်မနေဘဲကပီးနှင့်နာဂတကြီးခန့်ကိုသာမြင်းနှင့်ဆွဲလာခဲ့သည်။တောင်ကျေရောက်ရင်ဆူဝေးဆွေးနွေးကြ၏။ဇော်မန်ကကြောက်လာပြီဖြစ်ရာဤနေရာမှရှစ်ဆက်၍မိတိရက်သို့မှမလိုက်တော်ဟုဆိုသည်။ဇော်မန်မရှိလျင်သွားလေးလာရေးဒါမကဆက်သွယ်ပြောဆိုရန်အတွက်ပါအခက်ကြုံနိုင်သည်။တပ်သားများကလည်းရှေ့လျှောက်ပိုဆိုးနိုင်သည်ဟုဆိုနေကြသည်။ကပီးကိုခေါ်မေးရာရှေ့တွင်နောက်ထပ်ကောင်းဖြတ်တတ်သောရွာသုံးရွာခန့်ရှိနေသေးကြောင်းဤလမ်းရောက်မှဆိုရင်မလွဲမသွေဖြစ်ကြရမည်ဖြစ်ကြောင်းသိရသည်။ထိုအခါလက်ရဘလူကငါတို့ထွက်တာဒီကလည်းကြာပြီးမြမပိုင်တဲ့လက်နက်နိုင်ငံတို့အစွန်ဖျားတို့ဒီလည်းရောက်လို့ပြီ။အပေအထိပိုင်တဲ့ရှိသည်ကိုတီတီပပမရသည်။မတော်တခင်ကဒီလမ်းကြောင်းကိုအချက်တစ်ခုအနေနဲ့လာတိလိုကြောင်းမိန်တော်မူခဲ့တယ်။ဒါပေမဲ့အဓိကရွေချက်ကတော့ကချင်မူငင်းမူကောင်းနယ်တွေရဲ့ပိုင်နဲ့အခွန်ကောက်ယူနိုင်တဲ့နယ်ပယ်ပမာဏအကျယ်ဝန်းကြီးရွာများကိုမှတ်တမ်းပြုစေချင်တာပဲ။မူကောင်းမူငင်းစော်ဝါစော်ကံများဟာရှိသည်စေရောင်းနေပြီးတင်ပြထားတယ်လို့ငါတို့အယူရှိတယ်။သူတို့အကြောင်းပြချက်ကနယ်စုံနယ်ဖြားကြီးရွာများအားအခွန်ကောက်ခံရမဖြစ်နိုင်အလွန်ဝေးလံတိခေါင်းတိတဲ့ဖြင့်ဆင်းရဲကြမ်းတမ်းလျက်ရိုင်းဆိုင်ကြတယ်။ဒါကြောင့်စစ်မှန်မရှိတဲ့ကာလမှာအခြားပုံမူများနေသူငါတို့မင်းကျော်အာကာကိုလည်းတာဝန်တစ်ခုစီပေးအပ်လိုက်တာပဲ။ငါကအဝါနန်းတွင်းနဲ့စော်ဝါတွေစီကမြေပုံတွေအတိုင်းနယ်နမိတ်နယ်စားကြီးရွာတွေကိုလေ့လာပြီးတင်ပြရမယ်။အထူးသဖြင့်အချို့ဒေသတွေဟာတင်းယူလို့အကျိုးမရှိအခွန်အောက်မရနိုင်ပဲရဲမတ်တော်တွေပင်ပန်းပျက်စီးုံဖြစ်နိုင်မလားဆိုတာတည်လို့တယ်။လက်ရုံတော်အောက်တို့တင်းတင်းသလားလွတ်ထရမလားဆိုင်းငန်းသလားဆုံးပြတ်ဖို့ငါကအခွင့်အာဏာအပ်လိုက်တယ်ဆိုတာလည်းမမှားဘူး။သူဟာဝိုင်းပတ်၍ငြိမ်သက်စွာနားထောင်နေကြသောလူများကိုတစ်ချက်ဝတ်ကြည့်ပြီးအခုဆိုပြည်စုံသလောက်လည်းရှိနေပါပြီ။အချို့ဟာအသိမဖြစ်သေးဘူး။အချို့ကအလံဝင်လို့အာနာသက်ရရင်တောင်မအုပ်မိနိုင်သေးဘူး။ငါတို့ကြုံခဲ့တဲ့ရွာတွေလိုတပုံထားဖို့ကြံကြမှာပဲ။အချို့ဒေသတွေကတော့အလွန်ရှုပ်ထွေးတဲ့လူမျိုးစုဆက်နွယ်ပုံတွေအရလှုပ်ကိုလှထားတင်တယ်လို့ငါထင်တယ်။ဥပမာတမန်ကြားတွေလိုပေါ့။သူတို့ကိုသိမ့်ပြီလဲပြန်သွားကြည့်နေရမှာရှိတော့မှာမဟုတ်ဘူး။ဖန့်ခေါ်လာလဲမျိုးနွယ်ပြောက်ပြက်ရုံပဲရှိမယ်။အချို့မရှိလာဘူး။တဘာဝကိုတဘာဝတိုင်းထားတဲ့တဲ့အချက်ဟာဒီနယ်တော်ကိုဖြန့်ကျက်စုမိုးထားတယ်။ငါတို့ကမပတ်သက်မနှောက်ရှက်တဲ့တော့ဘူး။သူတို့သဘာဝကိုလည်းနားလေကြီးညက်တော့မှဘယ်လိုလုပ်ရမလဲဆုံးဖြတ်နိုင်ရလိမ့်မယ်။ဒါကြောင့်စကားဆက်ဖြတ်လိုက်တဲ့ပြင်မျက်တောင်ခတ်ရံမိနေကြသူများစိတ်ဆောသွားကြသည်။သူကဆုံးဖြတ်ချက်ကိုညင်ညာလိုက်။ငါတို့ဒီကနေပဲအိမ်မြန်ကြဆိုရဲ့။ဟေးတပ်သားများကဝန်တာအာရကြွေးကြော်လိုက်တော့အခါအလွန်ပင်ပန်းနေလျက်မှာလက်ရဘလူနွမ်းလျက်စွာပြုံးလိုက်သည်နာဂာမြောက်ကိုလှမ်းကြည့်လိုက်ရာတစုံတစ်ခုကိုစိတ်ဝင်တစားငုံကြည့်နေကြကြောင်းတွေ့ရသည်သူတို့ဘာကြည့်နေတာလဲဖုတ်ဝင်မြေပေါ်၌လူချေရာကြားချေရာများရောထွေးနေမှုအားကြည့်နေကြခြင်းပင်တွေးဆက်ချိုလဲတွေးနေရသည်မို့ချေရာခံလိုက်ကြရန်ညွှန်ကြားလိုက်သည်ထို့နောက်တွင်တော့မိတုံများကန်ဆောင်ထားကြသောလူတုပ်သည်တောတဲသို့ဖြန့်ကျဲကသတိနှင့်တိုးဝင်သွားကြလေသည်ထမန်းနေသည့်တစ်ပင်ပေါ်မှနေကကြားပြူကြီးတကောင်အားအတံပေးမြခေါ်နေသည်မှတ်မိနေသောအတံကြားရသို့ကြားပြူကြီးရောက်လာသောအဝတ်ပစိုးဆောင်များပြစ်ချပြီးကြားပြူကနန်းကြည့်ပြီးမှတ်မိသွားပုံရသည်လူလိန်ရင်လူတွင်သို့ပြောင်းလိုက်သည်ဥက္ကရံကတော့မြားစိမ့်ကြောင့်မူးမနေသည့်ဗရန်အားဆွဲခေါ်လာကချီတီယိုဆွဲစားပြူတီနှင့်ဆက်မတွနိုင်တော့ပဲမြေကွက်လက်တွင်ထိုင်ချလိုက်ကတားဖြစ်သူကိုပွေထားလေသည်ဗရန်ငါသားတတိမလို့စင်နေတော့ငါဆေးရောင်ရှာပေးမကောတတတော့ပြောနေတော့လဲဗရန်ကြားမှာကြားနိုင်ပါလေလားမသိဗရန်ဤမျက်စံများလဲခပ်ပြပြဖြစ်ရမှဖြူလာသည်နှုတ်မှလဲငါမင်းအတွက်လက်သားချနိုင်ခဲ့ပြီနော်နော်ဆိုင်
ဥကရိန်းကတားဖြစ်သူမျက်နှာကိုနာကျင်စွာကြည့်နေသည်။တားမင်းတီတို့မဖြစ်ဘူးနော်။မင်းမလည်းရှာမတွေ့သေးဘူး။ဘယ်ထိပြေးသွားတယ်မသိဘူး။ငါတို့အများဆုံးတွေ့အောင်ရှာမဖြစ်မယ်။တို့မင်းကိုလိုတယ်။မင်းကငါတို့မျှော်လင့်ချက်ပဲ။အင်းအင်းဟုဘရန်ညင်ညူ၏။ဥကရိန်းကဆွဲလို့ရှိတော့လဲဘရန်မှာသူ့ကိုယ်သူထူထောင်နိုင်ခြင်းမရှိတော့။မြားထိထားရနေရာများသည်မဲနေပြီးတွေးကြောကြီးများလည်းရှက်ပြားနေသည်။ဘရန်ကအချီနေစိုးနေလေပြီရုတ်တရက်ချွတ်နေတာတန်းကြောင့်ထမ်းမန်းလျံအမှတ်ဖြင့်ဥကရံလှည့်ကြည့်လိုက်သည်မဟုတ်ချေဝတ်ယုံနေတဲ့လူကောင်းဆောင်လူကြီးမင်းဖြစ်သည်လူစိမ့်ကလက်ခါပြပြီးတလန်းချင်းတိုးရသလိုသူ့နောက်မှာလည်းလူများစွာပေါ်ထွက်လာကြသည်ဥကရံကတောက်ကိုပွပိုက်လျက်ထိုင်ရမထလှည့်ကြည့်နေသလိုလက်ရပုဒ်ကလည်းဓားပေါ်လက်တစ်ဖက်တင်ထားရင်းပဝန်းကျင်ကိုလည်းအကဲခံရင်းဖြင်းညင်းစွာတိုးကဲတာနေရာမှာဘရန်ဤမျှတဲ့ရန်တို့ကိုမြင်သွား၏ခါနောက်ရှိမျှတဲ့နေရာမမြင်ရတော့လဲနံပါတ်တွင်စိုးဝင်တဲ့တိုင်ရန်မှာမူအပြင်းစုထွက်နေပြီးတွေးမဲများချောက်ကန်နေပြီးအနောက်ရောက်တွေးကြောကြီးများထောင်ထနေသည့်အပြင်ကိုတချမ်းမင်မင်းကြီးညက်ဖြစ်ချင်းချင်းသူကချက်ချင်းနောက်လဲသွားကဇော်မန်ကိုခေါ်လိုက်ပြီးကပီးအားစောင့်ဆွဲလိုက်သူတို့သုံးနာပါစီလဲဘာနဲ့ဖြေလို့ရမလဲကပီးကပြုံးပြီးပြောသည်ဥကရတဲ့အစီပဲဖြေစီသူတို့မှမလာဘူးတဲ့စီးရွက်တွေရှိရင်တော့ချက်ချင်းလည်းမပြေဘူးတဲ့ဘလို့ကုနိုင်သေးလဲမေးစမ်းမရဘူးလို့ပြောတယ်သူဆုံးဖြတ်ချက်တစ်ခုချလိုက်သည်ဒီတိုင်းတင်မှာပဲငါတို့ရသလောက်ကြိုးစားကြည့်မယ်လို့ဟိုနာဂကိုခေါ်ပြီးပြောခိုင်းလိုက်သူပြောတဲ့စေရွက်တွေကိုလည်းနာဂတွေခေါ်သွားပြီးလူခွဲရှာကြရရင်အများဆုံးပြန်ခဲ့ကျန်တဲ့လူတွေကဒူနာကိုဝိုင်းချုပ်ထားကြမယ်လာသူအလင်းစလုံးတဝုံဝုံဖြင့်ကြီးကပ်လာတော့ကြောင့်ဥက္ကရံလန့်၍ထတော်မိဟန်ပြုသည်ထမံစကားတက်သောနာဂလူရဲကလှန့်အော်ရာငြိမ်သွားသည်ထို့နောက်စစ်သည်များကတတိလူမတက်ဖြစ်သွားသည့်ဗရန်အားခြေလက်များကိုဝိုင်း၍ဖိထားလိုက်ကြသည်တရားဘလူကဓမြောင်စလက်နဲ့အနာပတ်လေမဲနေတီနေရာများအားလိုက်ခွဲချလိုက်သည်ဘရန်အော်ဟစ်ညင်ညူတော့လဲမလုတာပဲတွေးပုတ်များကိုညှစ်ချပြရာတွင်အန်ကျစ်၍ခံနေရသည်ထိုကဲ့ဥထမန်လန်လို့တင်ရောက်လာကြပြီးအခြေအနေကိုမြင်ရင်ဥဇော်လျံကထမန်လျံအားလက်ဖြင့်စီးကာထားလိုက်သည်ထို့နောက်သူ့အထုပ်ငယ်ထဲမှတစုံတစ်ခုကိုထုတ်ယူလိုက်သည်လက်တစ်စစ်ခန့်ပင်မရှိသည့်ကြားလိုလိုလူလိုလိုပစစ်ထုတ်ထိုင်နေသည့်ယုတ်ကလေးဥကရံဒီတို့ရောက်လာပြီးအယုတ်အားပေးလိုက်ရာဥကရံကကျေးဇူးတင်ဟန်ဖြင့်ကြည်သည်ထို့နောက်အနာမျိုးကိုပြန်ဖိကာအဝယ်များဖြင့်ပတ်နေသည့်စစ်သည်များကြားတိုးဝင်လေဗရန်ဤပါကိုပုတ်၍တွတ်တွတ်ပြောနေဗရန်မျိုးလုံးဖွင့်လာပြီးဖခင်ကိုကြည်သည်ထို့နောက်နှကန်းဝတေးပြီးတော့အယုတ်ကလေးကိုငုံ၍မျိုးချလိုက်တော်သည်သူရခနိုင်စွမ်းကတော့အမခံပဲအစိတ်တွေလည်းအတော်ပြတ်နှံ့နေလောက်ပြီးဒါတောင်ငါတို့ကိုမိတောင်ပတ်တဲ့ကြည်နေတော့ငမြင်ကမှတ်ချက်ချ၏ဆေးရှာသူအချို့ပြန်ရောက်လာကဥကရံဤလက်ထက်သို့ဆေးပင်ဆေးမင်းများထည့်ပေးလိုက်သည်တို့ရသည်ဗရန်ကလက်မခံဘဲပုတ်ထုတ်ပစ်လိုက်၏တရင်တရင်ထရက်လိုက်ပြီးတစုံတစ်ခုပြောကသူတို့ကိုကြောခိုင်းထွက်သွားသည်သူ့မကိုတွားရှာမယ်ပြောတော်လဲတဲ့ဥကရံဤစကားကနာဂမတဆင့်ကပီးမတဆင့်ဇော်မန်ကပြန်ပြောပေး၏သူတို့လုပ်ပုံကိုင်မှုကြည့်နေကိုအဝေးမှအကဲခတ်ကြည့်ကြသောရွာသားများကလည်းငြိမ်သက်စွာကြည့်နေကြသည်ထိုခိုက်တောင်ပေါ်မှာဆင်းကလိုက်လာပုံရသောအဖောက်ဝတအုပ်သည်လူနှုတ်တွဲထားသည့်ကြားမှနွားကရွာသားများကိုဖျက်ကျော်ကာကုန်းပေါင်ရဲမများရှိနေရသောတုံတုံရင်ရင်ဖြင့်လာနေ၏ဥစော်လျံတို့လည်းဗရန်သွားသည့်ဘက်လိုက်သွားကြသည်လက်ရဘလူတို့ကတော့မတူညီသည့်အုပ်စုနှစ်ခုကြားတွင်ရက်လျက်သာမျက်လုံးများဖြူ၍နှကမ်းများမဲနေသောအဖွားကြီးကရှည်လျားသောလက်သေးကြီးများနှင့်လက်ရဘလူကိုညှို့ကာစတင်ရင်ထိုးလာသည်နှုတ်မှလည်းရဲတန်းလိုလိုကြားရပြီးဘာတွေပြောနေမှမသိရေရွတ်နေကြ၏ဒီလူသားတွေကိုရစ်ပူစော်လို့မရနိုင်ဘူးတဲ့ကပီးကအဖွားကိုပြောသည်မျှဘာသာပြန်ပေးလာသည်သူတို့ထဲကတအူဟာနမင်းကြီးကိုယ်တိုင်ဖြစ်နေကြတဲ့ကပီးကမယုံနိုင်သည့်ဟန်ဖြင့်ဆိုရာလက်ရဘလူပြုံးမိရည်မြင်းပေါ်မှာနီနီရဲရဲမကောင်းဆိုးဝါးကြီးတကောင်ထိုင်ကြည့်နေကြတဲ့ကပီးကမြင်းများကိုပြူးပြူးပြပြကြည့်နေသည်နှဆိုးဘရင်ရဲ့စစ်တပ်တွေကိုခေါ်ဆောင်လာသူတောင်ယာအလုပ်ကိုမိလောင်တိုက်တွင်းမဲ့သူကျင်းစာတင့်စင်မဲ့သူအဲ့လိုလိုလူတဲ့လျှာဘလူဖြတ်မိသည်သူကပါလဲဆုံးလာနှက်ဝင်တယ်ပါနှမင်းနေတာပါနာဂရုကမူအဖွားအိုဤစကားကိုယုံကြည်နေကြဟန်ဖြင့်တုတ်တုတ်ရွရွဖြစ်နေကြပြီတင်းကြောင့်ဒီရွာတွေကဆိုးကြီးကျက်ရောက်တော့မယ်အနာရောဂါထိုးပြောပြီးမျိုးနွယ်စုတွေပြုတ်ကုန်လိမ့်မယ်ဒါကြောင့်တင်းပြန်ပြီးကုစားပေးရမယ်တဲ့လျှာဘလူကငါကတာမန်မိမူရန်တယောက်ငါတို့တွေဟာလဲနှက်ဆိုးဘရင်ရဲ့စစ်တပ်မဟုတ်ဘူးတို့တာမန်တွေကြီးပဲမင်းတို့ရောက်ကိုရောက်လာတာဟာကျင်းစာတိုက်ဖို့မဟုတ်ဘူးမင်းတို့ကမင်းကလေးတယောက်ကိုဖမ်းပြီးမတင်တော့မီဆိုလို့ငါကဝင်ပါရတာအဲ့ဒါလိုပြောလိုက်ပါကပီးကပြောတော့လေအဖွားဘူကခေါင်းကိုခါရမ်းလျက်ဆက်လက်ဆွဆွဲနေစေ
တော်တဲ့ဝန်သားသူများလည်းဦးစော်လျံပြန်လှည့်လာပြီးမြင်သာသောနေရာတွင်ရပ်နေသည်။ကိုင်းဒါဆိုငါကနမင်းကြီးပဲလို့သူ့ကိုပြောလိုက်။လူသားတွေရဲ့ဥကောင်းတွေနဲ့ရစ်ပူစော်နေတာကိုငါညှင်းငွေ့နေပြီ။နောက်ငါကိုရစ်ပူစော်ရင်တစ်နှစ်ပတ်လုံးဆုထားတဲ့တေးရီတွေကိုကမ်းပါးကနေတွန်ချပြီးကခုံပူစော်ကြ။တေးရီနဲ့မပူစော်ရင်မင်းတို့ကိုငါကျင်းစာတိုက်ခဲ့မယ်။မြင့်ပေါ်တက်ပလင်ခွေထိုင်ကဝိယုံကိုချုပ်လျက်ခက်တီတီပြောလိုက်တဲ့ဖြင့်အဖွာကြီးပြိုးကြည့်နေသည်။လက်ရဘလူးကဘာသာမြတ်သည့်နာဂအာခေါ်ခဲ့ရန်မျက်ရည်ပြကဥဇော်လျက်နေရာသို့ငင်းကိုနှင်သွားပြီးဘာဖြစ်လို့ပြန်လဲလာတာလဲမေးကြည့်လိုက်ပါ။ခင်ဗျားကသူတို့သူမလေးကိုကယ်တင်ခဲ့တာသိပါလေတဲ့။အခုလည်းရန်သူလိုသဘောထားတဲ့သူတို့သူကိုထပ်ပြီးကိုကြီးဆောင်ရွက်ခဲ့တာတွေ့ရတယ်။ဒါကြောင့်သူတို့မနဲ့ပတ်သက်ပြီးရှင်းပြအကူအညီတောင်းကျင်တဲ့ပြောပါ။သူတို့မျိုးနွယ်တွေအကြောင်းကိုတော့ရှင်းပြရခက်လို့အသေးစိတ်မပြောတော့ပါဘူးတဲ့။သူနဲ့သူတူမဟာအခြားမျိုးနွယ်စုတွေနဲ့မတူပဲမူလမျိုးနွယ်တွေကဖြစ်တယ်လို့ဆိုတယ်။အော်ဒါကြောင့်ကြားအဖြူနှစ်ကောင်ဖြစ်နေတာကို။ဟုတ်ပါတယ်တဲ့။သူတို့ကရှမ်းပြည်ကဆင်းသက်လာတဲ့အနယ်တွေပါတဲ့။တန့်စင်တဲ့ပညာရွက်တွေပိုင်ဆိုင်တဲ့သူတွေပါတဲ့။သူမလေးရဲ့အဖေဟာမျိုးကွဲသွားပြီးမှမူလမျိုးနွယ်ဝင်အမျိုးသမီးနဲ့တက်ထပ်ပြီးတမီးတယောက်ရာခဲ့ပါလေတဲ့။တိတ်တော့နားမလဲဘူးဆက်ပြောပါအောင်။သူကအဲ့ဒီမျိုးသမီးရဲ့အကိုဟိုကြားပြူမလေးရဲ့ဦးကြီးအရင်ကောက်ကောက်ဖြစ်ပါတဲ့။နာဂတွေနဲ့တိုက်ပွဲမှာသူ့ညီရောသူ့မိသားစုရောအဖမ်းခံလိုက်ရပြီးနာဂလူရွယ်ကဆက်မပြောတော့ဘဲခေါင်းငုံသွားသည်။သူတို့ပင်ခေါင်းဖြတ်ခဲ့ကြသည်ဖြစ်ကြောင်းလက်ရဘလို့သဘောပေါက်လိုက်၏။ဦးစော်လျံကတော့ဆက်ပြောခိုင်းနေသည်။သူတို့တွေကရှောင်လာပြီးနေရာတက်မှာရွာတစ်တည်နေတာတဲ့သူကအဒီအုပ်စုရဲ့ခေါင်းဆောင်ပါတဲ့လျှပ်ဘလူကအတိအမှတ်ပြုလေးစားဟန်ပြုလိုက်သည်ကောင်မလေးရဲ့အဖေကသူတို့မျိုးနွယ်ဝင်နဲ့ထပ်ပြီးတားတယောက်ရတယ်အဲ့ဒီအခုအဲ့ဒီကောင်ကလေးလဲတည်မလို့ဖြစ်နေပါပြီတဲ့သူတို့မှမျိုးလင်းချက်ဆိုလို့ကောင်မလေးတာရှိပါတယ်တဲ့အဲ့ဒီတော့နေအောင်သူဆက်ပြောတာကသူတို့မူလာရှမ်းမျိုးပညာတွေကကြားအဖြစ်ကိုအလွယ်တကူမပြောနိုင်ဘူးတဲ့ဘယ်လိုပြောရတယ်လဲတော့သူမပြောဘူးပြောင်းပြီးရင်လဲဘေးကလူတယောက်အကူအညီလိုပါတဲ့အဲ့ဒီလူကသူ့ဘဝကိုပြန်မှတ်မိအောင်လုပ်မပေးနိုင်ခဲ့ရင်ရပ်ပိုင်းတွင်မှအသီးစိတ်မှတ်ဉာဏ်တွေရောကြပြီးအရေးစိတ်ဝင်သွားတတ်တယ်။သူတို့ကတော့တော့ဝင်တယ်လို့ခေါ်ပါတယ်။အဲ့ဒါဆိုလူပြန်မဖြစ်နိုင်တော့ပဲကြားအဖြစ်နဲ့တည်သွားရလိမ့်မယ်တဲ့။ဟောကောင်မလေးကတခါမှကြားအဖြစ်မပြောင်းဘူး။သူတို့ကလည်းတားမြစ်ဆောင်းလျှောက်ထားခဲ့တယ်။ဒါကြောင့်အခုသူတို့ကိုရှက်ပြီးအကက်မခံပဲပြေးသွားတယ်တဲ့။ချစ်နိုင်မယ်ဆိုရင်အဘနဲ့အိုကြီးတို့ကိုတောင်ရှစ်လို့အကက်မခံရင်ကျွန်တော်ဆိုပိုရှက်မှာပေါ့လို့ပြောလိုက်ပါ။ तू သိပါတယ်တဲ့။ဖြစ်နိုင်ရင်သာအခြေအနေပြီးရင်တတ်နိုင်တဲ့ဘက်ကကယ်မပေးချင်ရမှာတဲ့။ခမရဲ့ကြံရင်ဖန်ရင်နဲ့စီမံဆောင်ရွက်ပုံတွေကိုသူယုံတဲ့။တူတူမဟာခမရကိုခဲတွင်နေတာဆိုတယ်လဲ तू သိတဲ့။သူတို့ကကြားဖြစ်နေခဲ့ရင်ဘယ်ဘက်ကိုသွားတက်ကြတယ်လဲအဲ့ဒါလိုတော့မရှိဘူးတောထဲဝင်ပြီးတောကောင်လိုပဲနေထိုင်တော့တာပဲလို့ပြောတယ်ခက်ပြီးလမ်းကဆုံးနေပြီးကျုပ်တော့မချားတတ်ဘူးကြုံရင်တော့ကူညီပေးမှမယ်လို့ပြောလိုက်ထိုအခါဥစော်လန်ကကျေးဇူးတင်ကြောင်းပြောဆို၍ဥကရန်တို့နောက်သို့လိုက်သွားလေသည်လရဘလူတို့ကလည်းရက်ကြံနေသောနာဂာများကိုတစ်ကြိမ်နှစ်ကြိမ်လှည့်ကြည့်ရင်းအပြန်ခီးကိုစလိုက်ကြ၏ပိုင်းစသုံးမမြင်မသိဘူးသိခဲ့သောရေမြေစိမ့်တောတောင်တိတိမြအတိုင်းရှောက်လန်းနေကြရမှာတနေရာရောက်တွင်တောင်များကြားရှိခြံဝန်းငယ်တစ်ခုကိုမှတ်မိလိုက်သည်။ဤနေရာသည်အချိန်ကသူရောက်ခဲ့ဘူးသောနေရာဒီဘက်ကလာခဲ့ဘူးခြင်းမဟုတ်တော့လဲတောင်များကြားသို့ဝင်သွားရသည့်လမ်းပေါက်ကလေးကိုငယ်စဉ်ကရောက်ခဲ့ဘူးသည်ထင်သည်။ဒီလမ်းကပြန်လျင်အိမ်တို့ရောက်မည်ဟုလည်းသိနေသည်။နှွေးထွေးသောရံဝန်းတို့ရောက်ရှိလာခြင်းအတွက်အာတက်ကျဉ်တဲ့သွားသလိုခံစားရတော့လဲတစ်ချိန်ထဲမှာဝမ်းနည်းသည့်ခံစားချက်မျိုးလည်းဖြစ်နေရပြန်သည်။ဘာကိုဝမ်းနည်းရမှမသိခြေလမ်းများကမူလမ်းကျော်အတိုင်းဦးတည်လျက်ကောင်းကင်ကိုကြောပေး၍မှောက်အိတ်နေကြသောတောင်ကြီးများကိုကွင်းရှောင်လာခဲ့သည်။သူစားလောင်နေသည်ဟုလည်းထင်၏ညစ်ပတ်နွမ်းလျာနေသည်ဟုလည်းထင်၏သို့တော်လည်းတရွေ့၍ဆက်လက်ရှောင်နေစေ။သူနှင့်အတူပါလာခဲ့ဘူးသောလူများထဲမှတဦးသည်အလွန်ဝေးကွာသည့်တနေရာတွင်ရိုင်ထိုးလဲကျသွားသည်ကိုလည်းသူမသိ။ထိုသူထံအခြားသုံးယောက်ပြေးလာပြီးလှောက်ခါဟစ်ခေါ်နေတဲ့တို့ကိုလည်းသူမကြနိုင်ရုပ်စွာအစုံသူနှင့်တမိတာကွဲသောလူတဦးလောကထဲမှထွက်ခွာသည်ဒီကိုပဲသူမသိနိုင်မီအသိစိတ်တို့သည်ငယ်ဘဝဆာလောင်မှုထိတ်လန့်ဆိုးရိမ်မှုတို့ကိုပြွန်းလျက်ပုံရိပ်များတစ်ဖြက်ဖြက်ခေါင်းပေါင်းနှင့်ဆက်လွယ်နှင့်လူကြီးတဦးထို့နောက်ကြက်တီရှိသောမိခင်ပြီးလျင်မီးတောက်မီးလျံများဓာလိုင်ဆွဲကိုင်းသည်လူများထို့နောက်တောင်ကုန်းထိတ်မှဝှေ့ယုံတလက်လက်နှင့်လူတဦးအဝေးမှခွေးဥတန်တို့ကိုကြားလိုက်ရ၏။ဂျင်းဒီကဲ့သို့အရဲမှုဘယ်စီကအတန်ပြေးကြောင်းကိုပင်ခံမှန်းမိသည်။သူတူတဲဖြစ်နေမိသည်ကိုတွေးမိသောအခါအားငယ်လိုက်ရသည်။သူဤနောက်တစ်စကန်းကွာတွင်မူလူ90ကျော်နှင့်ဝန်တင်များများပါသော
အုပ်စုတစ်ခုကသူပတ်လာခဲ့သည့်လမ်းများအတိုင်းတဲတဲဖြက်ကသူရှိရာဘက်သို့လာနေကြသည်သူနောက်လိုက်လာခြင်းမဟုတ်အပြန်ကိုအသွားလိုက်နဲ့မတူအောင်အခြားဘက်မှဖြက်လာခြင်းသာဖြစ်သည်သူတို့၏ဥတ္တရာမှာကဒူနေသည်ရှေ့တစ်စကန်တရက်ခီးကန်း၌မြောက်ဥုံတစ်ဖွဲသူတို့စုံပြီးကြပြီတော်မူယခုတော့နှစ်ဖက်စလုံးကမတိကြသေးပဲခက်အေးအေးသာကိုလန်းကိုရှောက်နေကြနေသည်လူအုပ်ထဲတွင်ခေါင်းဆောင်ဖြစ်သူကမြင်းမော်ထိုင်လိုက်လာရင်မြေပုံကားချက်များနဲ့အလုံးရှုံနေသည်သူတို့ရောက်ခဲ့ရာလမ်းကြောင်းမြေပုံများအရေးပါသည့်မှတ်ချက်များပါသောမြေပုံကားချက်များကိုမြင်းမော်တွင်ပြန်ထည့်လိုက်ပြီးကြံမြေပုံတို့ကိုမူတွဲတည်နေခဲ့သည်အချို့နေရာများတွင်သူဤဝေယုံသည်တထွာကန့်၎င်းတရောင်ခန့်၎င်းပူ၍ပူ၍တူသွားသည်တရေချက်များဖြင့်လည်းသူစိတ်ကူးနှင့်သူတွဲဆက်ထား၍အညူအနီးအဖြူအဝါအကွက်အမြောင်းများဖြစ်နေသည်သူအလုတ်သူစိတ်ပါဝင်စွာစွာလုပ်နေတဲ့ဖြင့်နောက်ပါများရုပ်ရုပ်တဲတဲဖြစ်သွားကြသည်ကိုယုတ်တည်းရဲ့သူမသိလိုက်ဘေးဘက်ခြုံနှများနီးမှဖြတ်သွားနေကြသူများအော်၍ပြေးလာနေကြသည်ကိုမြင်မှဒုက္ကိုဆွဲ၍မြင်းပေါ်မှခုန်ချလိုက်ရသည်တပ်သားသုံးယောက်နောက်ဝဲလက်မောင်းလုံးခန့်ရှိသောဝါညင်းညင်းမွေကြီးတစ်ကောင်ကလင်းမြန်စွာရှော့တိုက်လိုက်ပါလာသည်ခြေလဲအတော်ရှိမြန်လဲမြန်လာသောအကောင်ကြီးပင်လူများ၏လဲသို့ရောက်လာသောအခါဗပြင်းကြီးထောင်၍ရက်နေသည်ငွေကြီးရှိတဲ့တဲ့မှလူများဘေးသို့ခွဲပြေးကြ गाय ခါလောက်ထိမြင်သောဗပြင်းကြီးအားလက်ရဘလူကဘေးဘက်မှတိမ့်ရိုက်လိုက်ပြလိုက်ရာဖောင်ကနေအတန်နဲ့တူရှေ့သို့လွန့်ပါသွားလေသည်အယိုးအစင်များပြုတ်ထွက်သွားသည့်ထက်ခေါင်းပြန်မထိုင်နိုင်ရှာတော့ထိုအခါအနစ်ရှိလူများ၏လက်ချက်ဖြင့်ဇီဝင်ချုပ်သွားတော့သည်ဘလို့ဖြစ်ကြတာလဲဒါကြီးဘယ်ရလိုက်လာတာတုံးကျုပ်တို့ရှောက်နေတဲ့ဘေးခြုံတော်တွေကရှောဆိုထွက်လာပြီးအတင်းလိုက်တာပဲတက်မှုသားဆိုအတိုက်ရှိတဲ့တားတဲ့အမေမွေးမာကြီးများလားမသိဘူးအဲ့ဒီခြုံနှံတေချာပြန်သွားကြည်စမ်းအဖိုနယ်လဲတွေ့နေအောင်မယ်တတိကြီးကြီးထားကြခြုံငူဒုံများဖြင့်ဖျဲကြီးလိုက်ကြလျင်မြေပြင်ပေါ်ဝဲအတိုက်ကိုပတ်ခွေနေသောမွေအခွေကြီးကိုတွေ့ရသည်ဒါကမှအမာကြီးတက်မှုခုနကအစာချထွက်တဲ့အထီးတင်တယ်အမေသူကတေချင်းတေပစီအတိုက်နှားကမခွာဘူးဆိုပဲအခွေပေါ်ခေါင်းတင်လျက်သူတို့ကိုပြန်ကြည့်နေသောတော်ကြီးမွေရောက်ကြီးတကောင်မတက်ပြန်ရင်လည်းနောက်မှလိုက်လာပြီးဂလစားချီမှစိုးရင်ရသဖြင့်လက်ရဘလူဘာမှမပြောတော့ပဲထွက်သွားသည်ထိုညက်နေကသူတို့ရဲမက်များမွေသားဟင်းဖြင့်ဥဆိုကြရလေသည်စီမံပါသည့်ရေလုံမျိုးများသာဖြစ်တော်လဲဆက်ဟက်တဲ့စွာချက်ပြုတ်ထားသည့်တော်သမားဟင်းလျာပုံစံမျိုးမှထမင်းမြင်နေကြ၏လက်ရဘလူကဟင်းရည်တစွန်းသာတောက်ကြည့်ပြီးအသားကိုမစားညက်ရောက်တွင်သောအခါမင်းပြင်းမနေကြတော့လေကင်းကိုနှစ်ဆထားစောင့်ကြည့်ရလေတော့သည်လက်ရဘလူကိုယ်တိုင်ညှိနှက်လှသည့်တီမြေပုံတရေချက်များနဲ့အလုတ်ရှုံနေစေအိမ့်ငိတ်လာလျင်တောလျှောက်သည့်စိတ်များကိုတစိမ့်ပြီးတစိမ့်ငုံကာကင်းသမားများနဲ့အတူဆက်ထိုင်နေမြစေတညာလုံးမိတိအန္တရာယ်မှာမတွေ့ရတော့ပဲနနယ်လင်းတော့ခီးဆက်ခဲ့ကြပြန်သည်ရေထွက်တစ်ခုအနီးရောက်လာချိန်တွင်နေလဲအတော်မြင့်နေပြီဖြစ်၍အနီးမှာစက္ကန့်ချလိုက်ကြပြီးအရေးပြည့်နေကြသူများကပြစ်တလို့လှဲအိတ်လိုက်ကြသည်လက်ရဘလူလည်းတွဲတည်ထားသောတရေချက်များကိုပိုင်ရင်အိတ်ပျော်သွားခဲ့၏သူတီးနှုတ်သောအခါအချို့ကရေချိုးနေကြသည်အချို့လဲလျောင်းနေကြပြီးအများစုမှာအေးအေးလူလူအနားယူလျက်ဘာမှမကြံလိုက်ဟုထင်ရတော့လဲတပ်သားများမှအလုတ်ကိုစီနဲ့လွတ်လွတ်ရှာရှာမလမကန်းတွင်ငကောင်းဖြူကတခုံးပေါ်မှဒဏ်ရာအားဖြဲကြည့်နေ၏သူဝေးတွင်ငချုံကဆေးရွက်များကိုကြော်တုံးမော်တင်ကဓာနှင့်ဘူလုံးနှင့်ထူထောင်းနေသည်ငအောင်မော်သည်ပဆိုးစားဖြင့်ဖြင့်ရေစံများကိုတုတ်တင်နေပြီးငကန်ကတော့မြင်းခွာများကိုကြော်တုံးမော်တင်၍စစ်ဆေးနေ၏မိခိုးတူကြဝဲယေရှုအိုးကိုမိထိုးနေသူမှာငမြင်ဖြစ်ပြီးငလုံးကဟင်းခက်ရန်အတိအရွတ်များကိုတင်နေသည်ငတိုင်မောင်းသည်ထင်းစတချောင်းအားမိုးကင်ထားလျက်ငသူရိနောက်တော့လိုက်နေခြင်းကိုတဝဝတာနဲ့တတအချို့ကွဲကြနေကြလေသည်ငပြေမှမူကြောက်ပေါ်ဓာသွားတင်လျက်တကုတ်ကုတ်အနောက်ဖက်တောင်ကုန်းတစ်ခုငယ်ပေါ်၌ကြားပြုတကောင်ရက်ကြည့်နေပြီးထိုတောင်ကုန်းဘက်မှထင်းများကိုထမ်းယူပြန်လာသူတဦးကလက်ရဘလူကိုလက်လှမ်းပြသည်ဖြင့်ပြန်၍ခေါင်းညှိပြလိုက်သူဒီငင်းငင်းငူငူနဲ့ကြောက်စစ်စစ်ဖြစ်နေရမှတောင်ကုန်းပေါ်သို့အလင်းမြန်ပြန်ကြည့်လိုက်မိသည်ကြားပြူသည်သူ့အားမျှော်ကြည့်နေခြင်းပင်သူကတက်တက်ပြန်ကြည့်နေသည်ကိုမြင်သောအခါတွင်ဘူးကုန်းထက်မှဆင်း၍ပျောက်ကွယ်သွားလေသည်သူလည်းဆွဲမိဆွဲရတေးချက်များကိုဆွဲယူလိုက်ပြီးထိုတောင်ကုန်းဘက်သို့အံ့ဩစွာတလန်းချင်းလျှောက်သွားရာမြင်လိုက်ကြသူတို့ကအပေါ်ပါသွားသည်ထင်နေကြ၏လက်ထက်တွင်ဓာမပါသည်ဖြင့်ဝေးဝေးလက်လံသွားလိမ့်မည်ဟုမထင်ကြကြ
ပေါင်းဖို့ရောက်ရွေးခေတ္တရနာပြီးပြုံးခနေပြေးစင်းသွားတော့မှငတိုင်မောင်းအားစနောက်ထွက်ပြေးနေသည့်ငတူရိန်နှင့်မြင်းခွာများကိုစီကျော်လီပြက်တန်ရရန်ပြေးစင်းသောငကန်တို့တအူးကိုတအူးကြီးလိုက်မိကြသည်တိုင်မိုင်းကတော့မသိနောက်မှမိသည်နှင့်တူရိန်ဤခေါင်းကိုထင်းချောင်းနှင့်ကတ်ဆက်ဆက်ရိုက်ချလိုက်သည်ငတူရိန်ကကိုကိုလက်ကြည့်လိုက်တော့လေတိုင်မောင်းဘက်ကမကြည့်ပဲလက်ဖြံအားဖမ်းဆုပ်လျက်ထင်းစားကိုလူယ
ပြီးတော့ဒီမှာကျွန်တော်တို့ရဲ့ဒီမှာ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 ဒီမ
Meeting Tado, a chu yanip, yubianido, a chu a gong nice needed or demiago, your pielabi, you are hung on dwindle, nyendazwa, show and lagadi, Ludumine the pim, nyam mimia, chom mimiaga, a wimia dwin, say so, be nele, the gay yumia biotroga, mauni memia do ain't dwinwe, payo paye, lebu neja, the tango puriboga miagale, di you are bidding a jong, biopianidi. ချင်း အိမ်များ ကဲ့သို့ ခြေတ ခြင်းမဟုတ်ပဲ မြေပြေ တွင် ကက်ဆောက် ထား ကြသည့် တဲ များစု နှင့် ခက်နှိမ် နှင့် လေကား ရှိသော အိမ်များ အကြား တွင် အကောင်းဆုံး ဟု ထင် ရသည့် မပြုံ မပြတ် သေးသော အိမ်ကြီး တစ်လုံး ၏ ကပြင် ပေါ် တွင် ကြားပြူ သူ ရက်ကြည် နေ၏ အချိန် ထဲ မှာ ပင် ငတူရိန် တို့ လည်း ဒုတ်တား များ ဆွဲက ရွာ ဟောင်း စီ တို့ ချီကန် မိ ကြသည် ပျက်စီး နေ သည့် ရွာ အကြည့် ၍ အန် အန် တည်နေ ကြ သလို တစုံ တစ်ခု ကို လည်း တွေး တော လိုက် မိ သည် ရွာ ပြေ ထဲ သို့ အပြေး တစ် ပိုင်း ဝင် လိုက် ခဲ့ ကြ ရာ ရှေ့ နိုင် မြင် ရသော မြင်ကွင်း က Mayo Nizia, Mame Nizia. Lego Savi, Sauji Nito, Jabuji de Contando, Turo Damu, the Yue Yue Tokadabi, Lega the Tachin, Pianinswa, the Ridden Tadnidi, Mialongale, Jabu Kamamaqua, Jabu Ale, and Nika Saiji Nibi, Malo Masha, Layablu, Jabu Name Yenachin, Tete T. Yodwa Doka, Naturendo, Adelia, Piermi Nidi, and near Bureto, Kukanya, Midi the Namamaba. Let cheated the awisa by you that doadi, layabru isa, turuga, yentamamane. Todo, jab yuga, yakuti malo de. Layabru, let me out dala doca, jab you, now to, now the chet on wadalo. Maturingle, second epia doyadi. Nagamamu, jetti de nedi. Matai mole, the naco, kale ma so tie. Eh, nemise, layabruga, the ching long, pulu negedi, the ye awisago, jab you tan, gambe nedi, jab yuga. Atan chadi ti, nyain te yaji nimye. Tuzan lado, ten nyain the baba bajiga the checkedo do, nyanguin ah, laida do, nga uda dole, malo wenwen jaze. Jabuga, shito the lando like di. Chow tine tuzwa, la cantado laya bluzima awesago, a long nyin dazwa, kaichi lai. To now, ugo nenga, nakle doabi, taga chi jogo joye, maunido e nwendo, the lanjin wen doarodi. Layabluga, Tulumiago, Legi di, Pamamabio, Nadurinole, She do den, Chinje nejayen, Tamuzi, Matuami, She nejadi, Tamule, Ligatuama, Simla, Di Dianedi, Ain't Tema, Nizanulo, Tedeli, Jaya Pilin, They say Nibiani, Jabu Shinidi at Di Jang, Along I Ayunga, Ain Boma, A Dreamba Moundema, Mimibuto, Tola di TPE. Loma beauty, the Izam Yago, we only need such a tado, a table yango, color raven, west centalia, west song zapian bean, bulo tado, carjizo ole, zita e, longi di, kachemam yakedo, katodo, shea, do e, a yandu hanjang, like pedlo loven she, mangliga, a pawadwen, the carbango can we yanedi, satremala, similar, layabluga, sagarto con lambio e, dodo, Ain't tell mamma ye, do ain't people ya ye. Lava, di mamma ne, generona like it. Lay it, lamp yad dole, nala hane, gonguda, kayam yadi. E ain't tell mamma, a bonpom yago, sang lo and she nevidi. Dodo, but I know todaja di ma, a chart of her pinne. The jane, don't jam ya on, main maru bawa, a mubu nebidi e now drain. You pion digi hand, attend up on a needle, lay ya blue e pusin zit hongo, malan nine dove. She too, do laddy. So we zawa, so to him yen bin, canland or lago, the pee pee swell aye, the lanjin, the huajin, ne quit de muiza,
လေကားရင်တို့ရောက်လာကြပြီးထိုအခါမှတပ်ပြင်းချနိုင်ကြ၏လက်ရဘလူကတော့လေးနက်နူးညံ့နေသည့်မျက်နှာပြေးဖြင့်အတံပြုတ်လိုက်သည်နေ့လယ်စာတော့လွတ်ပါပြီလို့တွေးနေသလားငတိုင်မောင်းရဲ့မှန်ပါဗျာတနက်တော့ငတ်ပဟလိုကိုမှတ်တာငတိုင်မောင်းကရန်ထိုးပြီးသားတနက်ကိုပခုံးပေါ်မိထောင်လေးရမှပြုံးမဲမဲဆိုလိုက်လေသည်အပိုင်းစလေစခန်းချရန်နာရနေရသူရောက်၍ကြံနေခဲ့သူများစိုးရင်ပူပန်စွာစောင့်မျှော်နေကြရသည်ကိုမြင်တော့မှလက်ရဘလူသူ၏အမကိုတည်မြင်လိုက်သည်ချက်ချင်းပင်ဝင်ချတောင်းပါ၏အကိုတို့ကိုမပြောဘဲထင်ရမြင်ရလောက်တက်လို့ဆုံးရှုံးမှုတွေဖြစ်ခဲ့ကြတာတောင်မှရုတ်တရက်တတိလက်လွတ်ထွက်သွားမိတဲ့အတွက်အားလုံးစိတ်ပူနေရတာကိုတောင်းပန်ပါတယ်ဗျာဘာမှမဖြစ်ရင်ပြီးတာပါပဲတမူရတခုခုမှားသွားမှာပဲစိုးတာပါသူတို့ကလက်ရဘလူ၏တောင်းပန်မှုထက်သူ့နောက်မှကြောင်ကြောင်ကြားကြားနဲ့ကောင်မလေးကိုပို့၍စိတ်ဝင်စားနေကြ၏အဲ့ဒါတမန်ကြားမှလည်းမဟုတ်လားအထူးသဖြင့်တစ်ဖွဲအနေကျုံအောင်ဝိုင်းကြည့်လာကြသည်ငါတို့သူ့ကိုနေရပြန်ပို့ပေးရမယ်သူ့ဘယ်မှာနေလဲတမူသီးလို့လားတိလိမ့်မယ်ထင်ပါတယ်သူ့ဘာသာမပြန်တတ်ဘူးတဲ့လားပြန်တတ်တဲ့ထောင်းမင်းကလေးတယောက်တည်းကြားဖြစ်နေလဲသူ့အတွက်မကောင်းဘူးထိုများဖြင့်အနားလေသွားကြပြီးမိမပြူအားပြုံးပြကြိုးဆိုကြလေသည်နေရထိုင်ခင်းပေးကြသည်အစားအသောက်ကျွေးမွေးကြရအငမ်းမရစားရှာ၍နှစ်ကြိမ်ခန့်ပင်ထပ်ထည့်ပေးရ၏ကြည်စမ်းမအောင်ဘယ်နဲ့တောင်မစားခဲ့ရလဲမသိဘူးငမင်ကရိုးရိုးတန်းတန်းပြောချင်းဖြစ်တော့လဲငတိုင်မောင်းမျက်လုံးဆွေ၍ကြည်တိုင်မောင်းအကြည့်ကိုမြင်ရတော့ငသူတွေကဟုတ်တယ်အဘမြင်ရအချို့ယောက်ျားရင်မကြီးတွေတနက်လောက်မှမခါရရင်ကိုကြောက်နေကြတယ်စာရင်စကားမဆုံးမီတိုင်မောင်းကစုပ်ထားတော့ထမင်းလုံးနဲ့ပြစ်ပေါက်လိုက်တဲ့ဖြင့်ငသူတွေမရှောင်နိုင်မကနိုင်တော့ပဲခေါင်းပေါ်တွင်ထမင်းလုံးများတင်နေသည်ကိုအားလုံးရေလိုက်ကြရာနန်းကြာညိုလဲရော၍လိုက်ရလိုက်ဟိုမှာမိကြရင်နေဟာတတသူကပြောနေစဉ်ငတိုင်မောင်းကတော့ခက်တီတီနဲ့ကြီးနေရတာလက်ရဘလူထံမျက်ကနဲ့အကြည့်ရောက်ကခေါင်းငုံမျက်နှာလွှတ်သွားကြသည်ဟိုမှာမိကြရနေတဲ့ဟာတတသူကပြောနေစဉ်ငတိုင်မောင်းကတော့ခက်တီတီနဲ့ကြီးနေသည့်လက်ရဘလူထံမျက်ကနဲ့အကြည့်ရောက်ကခေါင်းငုံမျက်လွှာချသွားသည်ထမင်းကိုဖြုံတီးခြင်းတွန့်ခြင်းတို့အားလက်ရဘလူမကြိုက်ပျော်ရွှင်နေကြခိုင်းမှုမပြောတာကြီးထိုမှဆ၍ဘသူပြေးလိုက်မှမသိတော့မိကြအမိတွင်သွားသည်အဘမြင်ကညံကြာညိုလေးအားစားစားဟုဆိုသည်လက်ရဘလူသည်ဇောမန်ကိုလှုပ်၍ကြာညိုနှင့်စကားပြောစီရာပြန်လည်မပြောနိုင်သည့်တိုင်ဇောမန်ပြောသောကချင်စကားကိုအနှဲငယ်နားလည်မှန်တည်လီပြီးတပ်သားများကတော့ပြောဆိုဆက်သွယ်နိုင်ခြင်းမရှိ၍ထမင်းစားသောအချိန်နှစ်လဟန်နှင့်စားစားဟု၍သာအားပေးကြသည်အခြားယာများတွင်အမူအရာပြလျက်သာဆိုကြရသည်တောင်ကြီးများသည်ကြီးရာမှတင်းငယ်လာကြ၏၊မက်ရာမှပြေလျော့လာ၏။လမ်းများသည်လည်းကျန်းလာမှချုံမွေးလာကြပြီးခီးများပန်းတော်လည်းပျော်ရွှင်လာကြပြီးခေမင်းမှုများလည်းစိမ့်ရာမှရင်းနှီးလာကြလေပြီ။ဟိမဝန္တာ၏အစွန်ဖျားလက်တက်များမှဆင်းသက်ခဲ့ကြပြီဖြစ်၍မြေပြန့်လွန်ဝင်ကျန်းဝန်းများကျယ်ဝန်းလာသောရွာချို့ကိုလည်းဖြတ်တန်းခဲ့ကြရပြီ။ကြာညိုပထမဦးဆုံးပြောသောဗမာစကားမှာစားစားဟု၍ဖြစ်သည်တပ်သားများဝိုင်းဖွဲ့ဆန်းနေကြသည်ကိုအနောက်မှရက်၍ခပ်ပြုံပြုံခါထကြည့်နေကြပြီးရုတ်တရက်စားစားဟုပြောလိုက်ရာငုံငွေးနေကြများသူပင်ခေါင်းထောင်သွားပြီးတယောက်ကိုတယောက်ပြူးကြည့်လျက်ရေလိုက်ကြ၏သူတို့ဤမိကြကလည်းရောရဲပြန်သည်စားအောင်စားစားလာလေလက်ရက်ခေါ်သည်ကိုပြုံးပြပြီးလက်ရဘလူရှိရသူလျှောက်သွားသည်လက်ရဘလူကဇော်မန်နဲ့အတူမြေပုံထိုင်ချင်းရင်းအဲ့ဒီကိုအတိုင်းမသွားတော့ဘူးဒီတောင်ရဲ့ဘဲဘဲချမ်းကပတ်မယ်ဒီရွာတွေကဖြစ်မယ်ပြီးရင်အောက်ကိုတက်တယ်ပဲပြန်တော့မယ်ကြာညိုကိုမော့ကြည့်ရာခေါင်းငိမ့်မြန်သည်ကျုပ်ကဒီကနေလမ်းခွဲလှည့်ပြန်ရမလားဇော်မန်ကရွာတရွာကိုထောက်ပြ၏အဲ့ဒီလောက်ထိဆိုရပါပြီငါတို့ပြန်တက်မှာပါရွာမှာလဲဗမာစကားနားတယ်ကြလောက်ပါပြီတောင်ပုံတိအုပ်ပုံအမိုးပုံလေးတွေကိုကြည့်၍ကြာညိုကစိတ်ဝင်တစားလာကြည့်နေသည်တိတရမီကြာမော့ကြည့်ပြုံးပြသည်ဇော်မန်ကကချင်လိုမေးဒါဘယ်နေရာလဲတိလာပြန်ကြည့်နေသည်ကောင်းကိုရမ်းလိုက်တဲ့ကဲ့သို့ရှိဇော်မန်ကိုသူတို့ဘာသာဖြင့်ပြန်မေး၏ဇော်မန်မသိမြေပြင်ကိုခြေနှင်းပေါက်ပြမှအခုဘယ်နေရာရောက်နေပြီလဲမေးတာထင်တယ်ဆိုကလက်ရဘလူကလိတ်ပြီးတော့တရေကျက်တစ်ခုကိုဖြတ်၍သူတို့ရောက်နေရအားထောက်ပြသည်ထို့နောက်အရှိရှိတောင်တန်းတစ်ခုစီညွှန်ပြလျက်မြေပုံထဲမှတောင်ပုံတံကိုထောက်ပြလိုက်လေသည်ကြာညိုတဘောပေါက်ပြန်မသူမျက်လုံးဝိုင်းဝိုင်းနှင်သာလိုက်ကြည့်နေ၏ဇော်မန်သူ့ကိုပြောထားစမ်းပါငါတို့နဲ့အတူရှိနေချိန်မှာကြားအဖြစ်မပြောင်းရဘူးလို့ဇော်မန်အချင်းယူကကိုနှုတ်တို့ကိုအတုံးပြူ၍ကြာညိုသဘောပေါက်စေရန်ပြောပြနေသည်ကိုစစ်တီတို့လှမ်းကြည့်ပြုံးနေကြလေသည်မောလောက်မှာကြာညိုကခေါင်းငိတ်ပြလိုက်သောကြောင့်ဇော်မန်ခြေကုန်လည်းပန်းကြသွားဟန်ကိုအားလုံးရဲကြပြန်လေသည်တို့ရတွင်ညရောက်လျင်မူကြာညိုသည်သူတို့ဒလေထုံနှံအကျင့်အတိုင်းအမဲလိုက်ရန်စိတ်အားထက်သန်နေမြဲကြားတို့သည်ညဘက်တော်လည်သကြသည်ဟုဇော်မန်ပြောထားသည်ဖြင့်
တရားဘုရူဆောင်ကြည့်နေကြရည်ဂျာညိုကအမဲလမ်းပြမူရာလုတ်ပြဤယုံပုံစံတောကောင်ပုံစံများကိုခုံပြသည်ကိုလက်ရဘလူကခေါင်းရမ်းပြမြဲလက်ခါမြဲကင်းသမားတို့အစိုးရမူမိတို့မြေတားဆောင်ကြနေသည်ဖြစ်စေမိကြားသည်တညအတွင်၃ချိန်ထားတိုင်းသည်ဟု၏တညတိုင်းဂျာညိုသည်လက်ရဘလူအိမ်တည်နေရာသို့တွားနိုးပြီးဓားကိုလက်ညိုးထိုးပြနေသည်လက်ရဘလူလည်းချက်ချင်းမျက်လုံးကျဲသွားပြီးဘာလဲဟုမင်းငေါ်မိ၏ဂျာညိုကကောင်းမော်ကဝူဟူအတံပြောလိုက်တဲ့ကြောင့်တော်ခွေများဖြစ်မိဟုယူဆကအရှိအနောက်တောင်မြောက်သို့တညူထိုးမိပြသည်အရှိဘက်သို့ပြန်ညွန်ပြလေသည်ဟဲ့ဟိုကအဆောင်တွေမိဘုံကိုမိပို့ထဲလိုက်တော်ခွေတွေကတ်လာပုံရတယ်ဒီမှာမိချားငါ့ကိုပြောနေတယ်သူစကားကြောင့်စောင့်နေသူများရောအိတ်နေရာမှာခေါင်းထောင်ကြည့်သူများပါပြုံးလိုက်ကြပြီးပြန်အိတ်သွားပြန်သည်အရှိဘက်ရှိအဆောင်နှုတ်ကသူတို့ရှိမှမိဘုံတို့ကိုထင်ထက်ကြည့်နေခြင်းကြာညိုကလက်ရဘလူလက်မောင်းကိုဆွဲပြီးဓားကိုသာထိုးပြနေ၏ထို့ကြောင့်တင်ကြီးတုတ်ရှိကိုဆွဲယူလိုက်တဲ့ကြာညိုကဓားကိုတွားကန်၏ဆွဲထိုးလိုက်ပြီးတန်အောကြည်နေပြန်သည်ဓာတ်နှစ်ကိုထောင်ကလက်နှစ်ဖက်ဖြင့်ဆုပ်ကန်၍ရှေ့မှဦးဆောင်သွားရာနောက်သို့လက်ရဘလူလိုက်သွား၏တောင်ဘက်မှခွေဦးတံများဟိုမှဒီမှထွက်လာပြီးတီအီညီးတံများလည်းကြားရသောအခါစစ်တီများထ၍နားဆုံးကြလေသည်ဟာမနေတော့ဘူးတရောင်လုံးဖြန့်ဆင်းလာကြသလားမသိဘူးဆို၍ဒုတ်ရှည်နံကြီးတို့အသင့်ပြင်လိုက်ကြသည်ထို့သောတော်ခွေးဤသာတို့မှတဖြည်းဖြည်းဝေးသွား၏ပေးဓာတ်ကိုဒီပေးလက်ရဘလူကဓာတ်တောင်းရင်ကြာညိုရှေ့ရက်တိုက်သည်နှင့်မျက်လုံးတို့သည်အဝါရောင်ဖြစ်နေကြောင်းမြင်လိုက်ရ၏လက်ကိုလည်းဆွဲယူကြည့်သည်တသက်ရှည်များနှင့်တိုက်ခိုက်လိုဟန်မျိုးရှိနေပေသည်လာလာမိကြဒါမလုပ်ရဘူးလက်ဆွဲခေါ်လာသောအခါလှည့်ကြည့်လက်ကျင်နှင့်ပါလာပြီးအိယာတို့ပြန်ရောက်တော့ပုံမှန်ပြန်ဖြစ်သွားမှဟုမလွယ်ပါလားဟုညင်ညုံမိရ၏ဘယ်သူမှမတရီမထလိုက်ခင်ကြားဖြစ်သွားရင်အန္တရာယ်ရှိနိုင်တယ်နော်တမူအားလုံးအိပ်ပျော်နေခြင်းမျိုးကင်းသမားတွေအိမ်ငိတ်သွားတာမျိုးမှာဒုက္ခကြီးကြီးရောက်သွားလိမ့်မယ်တတတူကလှမ်းပြောရာသူရှိနေလို့တော့ခွေးအုပ်ကတ်လာတာတည်ရလို့သူရှိတယ်လို့ပဲအန္တရာယ်လည်းရှိနိုင်လာပါပဲထားခဲ့ပြန်ရင်လည်းသူကြားလို့ပဲနေတော့မှာဟုတ်ပါတယ်ကျုပ်တို့ပို့ပြီးဂယူးဆိုင်ပါမယ်ကျေးဇူးပါဗျာရပါတယ်တမူဒီလိုနဲ့မိုးကောင်းတဲ့အဆက်တော့ပဲဝင်လာခဲ့ပြီလာစဉ်ကလက်မဟုတ်တဲ့ဖြင့်မိုးကောင်းစော်ဝါအားပုံကန်ချားနှလုံးတရွာကိုဖဲ့ရလိုက်မိမထင်သူတို့ကလည်းမဖြတ်ချင်ကြပြီထိုရွာနီးနေတဝက်ခီးတွားရောက်လာမိခီးရွာငယ်လေးတစ်ခုတို့စိုက်ရောက်လာကြသည်သူတို့ကရိတ်ခါဖြစ်တင်းကြီးကိုသာအဓိကအာရုံထားပြီးအခြားစကားများမဆိုပြီးမေးလဲမမေးမိတော့ရွာသူရွာသားများ၏မျက်နှာများမှမူရွှေဘိုစစ်တီများကိုတည်တည်နဲ့တမျိုးဖြစ်သွားကြသည်မှာတည်တံသည်မင်းတို့ကအခုရွှေဘိုပြန်ညမယ်ပေါ့ဟုတ်ပါတယ်ပါကြီးကျုပ်တို့လိုက်လို့ရမလားဗျာခမဒီမှာတညလောက်တဲပါလားမနေ့ကျကျုပ်တို့လည်းနွားလဲပြင်ပြီးအဲ့ဒီပဲလိုက်ချင်လို့ပါတမီတားစုလုံးရွှေပြောင်းချင်တာကျုပ်တို့မှမဟုတ်ဘူးရွာကလူတဝက်လောက်ကဒီမှာမနေချင်ကြတော့ဘူးွယ်ဘာဖြစ်လို့လဲပါကြီးမိုးခေါင်လို့လားဝမ်းရောကတမျိုးလားပြောချင်တော့ပါဘူးကွယ်ကျုပ်တို့လိုက်လို့ရရင်တော့မောင်တို့နဲ့တပါးနဲ့လိုက်ခဲ့စေချင်တယ်ကျွန်တော်တို့နဲ့ဘာကြောင့်လိုက်ချင်ရတာလဲခမကျုပ်တို့ကြီးပဲဆိုမလုံးညုံတို့ပေါ်မောင်အသက်အန္တရာယ်ရှိတယ်ဗျာကြားတွေဘာတွေများဒီနေမှာကြားဆိုပါရေးလေကျုပ်လက်ငငယ်ကအပြော်တတ်မှုဆိုးလုပ်ခဲ့ဘူးတာပဲခုဟာကကြားတဲ့ဆိုတဲ့လူတွေကွဲ့ဩဘိုးကောင်းစွားတတ်တယ်လားတပြားတပုံတွေကိုပို့ကြောက်ရတယ်မောင်ရဲ့ဒီနားမှာတပြားတောင်းချောင်းနေတယ်ပေါ့တပြားအစ်စ်တော့မဟုတ်ပြန်ဘူးတို့ပဲလေဘိုးကောင်းတတ်တွေကိုပုံကန်ရမှာမပါလို့ဆိုပြီးဟိုဘက်ရွာကလူတွေကတစ်ခဏစီကျုပ်တို့ရွာသားတွေကိုမထင်မထင်သလိုဖမ်းဆီးနှိပ်စက်တပ်ဖြတ်နေတာကလားတို့နားလည်လိုက်ကြပြီတို့ပုံကန်ကြပြီပေါ့လေဘလို့ဖြစ်ကြတာလဲဆိုတာပြောပါဦးဘာကြီးငါတို့လည်းမိုးကောင်းကတက်ပြီးရောက်လာပြီးဆက်လာစီလာဖန်စီလာလောက်လာမှတော့တည်တယ်ဟေးမြေဘက်မှာပုံကန်ကြတော့ဒီရွာကပါသီလာဆိုပြီးရိုက်နေသွားကြသည်ပဲလက်နဲ့ကင်တွေလည်းအများကြီးပဲရောက်လာကြတယ်ဘောင်ရေးမှာဒီကလူတွေပါသီလာဒိုးနဲ့ကဝကြီးခွဲပဲပါပါမလဲအဲ့ဒါကြောင့်မပါလို့သူတို့ရှုံးမာတယ်ဆိုပြီးပြေးလာတဲ့လူတွေကဒိုးရွာကိုမဲတော့တာပါတကြီးလေလက်နဲ့တွေနဲ့ဝင်ဖန်တက်ပြက်ခံရလို့မရှိတော့ဘူးတရွာလုံးလေးဟိုကရန်ရှာလိုက်ဒီကရန်ပြူလိုက်နေအေးအေးမနေရပါဘူးသူတို့လော်ယုံနာတွေကလည်းအတင်းယူသွားကြတာပဲရိခါထောက်ရမပြောပြီးခိုင်းနွားပါမကြံဆွဲထားကြတာကိုကြည်နေရတယ်။ရွာကတုံ့ပြန်ကာကွယ်နိုင်စွမ်းမရှိဘူးလား။ဘယ်ရှိမှမလဲမောင်ရဲ့ကျွတ်တို့ကတောင်သူတယ်ဓမ္မတွေသူတို့ကနှစ်ဖက်လုံးလက်နက်တွေပြပြီးခြေလှယ်နေတော့ခံရတာပါ။မောင်တို့လိုအဖိုးဆန်းနာပေးဖို့မပြောနဲ့ဖြတ်တောက်ပေးစရာငွေခွက်တောင်မပါကြပဲတင်းယူသွားကြတာဆိုတော့ကျွတ်တို့လောက်ကန်စားလို့လည်းမဖြစ်တော့ဘူး။နှစ်ဖက်စလုံးကတပြားမှမပေးပဲရိခါထောက်ခိုင်းနေတာပေါ့။ဖျားဆူရပါစေရဲ့တပည့်တပြားမှမပေးကြတဲ့အပြင်တစ်ဖက်ကတည်းရင်နောက်တစ်ဖက်ကရောက်လာပြီးရန်သူကိုထောက်ရပါမလားဆိုပြီးနှိပ်စက်ကွက်မြတ်ကြတာအဆိုးဆုံးပဲပြောရင်အဖိုးကြီးမျက်ရည်ဝဲလာတဲ့ဖြင့်လက်ခုံနဲ့တုံနေသည်အတော်ဆိုးနေတာပဲဆိုးတာကတော့ထွက်ပြေးရင်ဖမ်းပြီးတက်လို့
မပြေရဲ့အခုမောင်တို့ရွှေဘိုစစ်စီတွေလာလို့မှအမကူဝင်ပါလားမောင်ရဲ့မောင်တို့အပြန်လိုက်ရလို့လွတ်တော်လဲလွတ်မလွတ်ရင်လဲအသေးပဲခံလိုက်ချင်တော့တာပေါ့ကွယ်အတန်တွေတုံသားတိအဖို့ဟာလက်ရဘလို့တွေ့ကြည့်နေတယ်လို့အားလုံးရင်လဲမကောင်းကြကိုညီတို့တော့လဲအခြားသူများကြီးအရေးကိစ္စပြဿနာကြီးဖြစ်နေသည်သူတို့ဝယ်ရှုပ်သည်ဟုအတိုင်းတန်းခံရနိုင်လက်ရဘလို့ကသူ့လူများကိုလှည့်ကြည့်လိုက်သည်အားလုံးကသူတို့ကိုကြည့်နေကြ၏ဘာမှနားမလဲသည့်ကြာညိုပင်မျက်နာဟန်ပန်တို့ကိုကြည့်၍တခုခုဖြစ်နေကြောင်းတိတကဲ့သို့ငြိမ့်နေချသည်ငါတို့မကူပဲထွက်သွားပြန်ရင်လည်းဒီကလူတွေတို့ခွာရောက်မယ်တိတိကြီးနဲ့အပြစ်မဲ့တဲ့သူတွေကိုထားသွားလို့မတင်ဘူးကိုပြန်ရင်လည်းမူကောင်းတဲ့ပြဿနာတက်နိုင်လဲတမှုသဘောပါကျွန်တော်တို့ကတော့ကွမျက်ခံရမယ်ဆိုရင်တောင်တမှုနဲ့အတူတူဆိုရင်ငရဲထီလိုက်ကြမှာပဲဟုတ်တယ်တစ္ဆာဖောက်ပြီးပုံကန်လို့ကွမျက်ခံရတာမျိုးတာဝန်မကြည့်လို့ကွမျက်ခံရတော့မျိုးဟုတ်ရင်တေပြောပါပြီအစကတည်းကအသက်ဆုံးပြီးအမှုတော်ထမ်းခဲ့ကြတာပဲငါတို့ခဏနာနေစင်စားပြီးမှတက်မယ်အရမ်းမဲ့လို့လို့မဖြစ်ဘူးသူတို့ပြောတာမှန်မှန်မှန်လဲစုံစမ်းချင်းချင်းကြရမှာပဲရွာပြင်မှာစကန်းချကြဖို့ပြင်မှာတွေးတော့တော့လက်ရဘလူကရွာသားများကိုတီးခေါက်မင်းမြန်ကြည့်ရာယနေ့ညနေပင်ရိတ်ခါကောက်ရန်ထွက်ပြေးလို့မြောက်လာတော့တဘုံတို့ဘက်မှာမြင်းနဲ့လာများလာကြလိမ့်မည်ဖြစ်ကြောင်းသိရသည်သူတို့လာသွားသည်ဟုတရေရလေနောက်နေများတွင်မိုးကောင်းစော်ပွားဤသူများရောက်လာတတ်သည်ဟုလဲဆိုကြ၏ဒီရွာနီးမှာစောင့်နေပင်နှစ်ဖက်ဖွဲ့များကိုတွေ့ဆုံနိုင်သည်ပဲမိုးကောင်းမှလာသူများသည်အတော်များပြီးပထမဦးဆုံးချီတက်လာတာကလူ200-300ကျော်နောက်ပိုင်းပုံကန်သည့်ရွာနှင့်တိုက်ပွဲဖြစ်ပွားကြပြီးရွာမှထွက်ပြေးသူများနောက်သို့ထပ်ဖြန့်လိုက်ကြရာတကြီးလာလျင်90မှ100ခန့်အထိလာတတ်ကြသည်တပုံတို့ကမူရွာတွင်မှခံရမခံနိုင်၍ဥဆောင်ပုံကန်သူတို့ထွက်ပြေးလွတ်မြောက်သွားကြလျင်ဖမ်းမိသူများအကွက်ခံရတဲ့ကျွန်းကျန်ရစ်သူများလည်းနှိပ်ဆက်ဆော်ခါခံကြရ၏လူ90ခန့်လွတ်မြောက်၍အခြားရွာများမှလူငယ်များကိုပါမပါမနေရခေါ်ဆောင်သွားကြသဖြင့်လူအင်အား150ခန့်အထိရှိနေပြီဟုသိရသည်သူတို့သည်တောင်ကန်းကြီးရာတောရှိုသူရရာတို့တွင်ပုံအောင်နေကြပြီးမိုးကောင်းရဲမများမရှိကဲ့ရွာများသို့ဝင်၍ရိတ်ခါကောက်လူစုကထပ်မံတက်ခိုက်ကြပေုံမီသူတို့ရွာကတော့တိုက်ပွဲတစ်ကြိမ်တည်းနဲ့ပင်ပျက်စီးသွားရပြီးယခုအခါမိုးကောင်းလူများကတက်ချတင်ထားလေသည်ရှိုးစစ်သည်များနေပြီးထိုရွာသို့ပြန်ဝင်ခဲ့သည်မှာမှန်သွားတော်လဲယခုဤရွာမှစောင့်နေလျင်မိုးကောင်းတပ်များနဲ့မူချဆုံရတော်မူခဲ့သူဖြစ်သည်သူတို့ဖြစ်တန်းခဲ့မှုသောရွာသားများအားတပုံများအနေဖြင့်တွေ့ကြုံကြရန်အလေးမထားလာတော်လဲမိုးကောင်းစော်ဝါထံသူတို့တရင်မရောက်စီတို့ဒီကတော့အမှန်ငါတို့တက်ဖြောက်နေကြမယ်တက်ရဘလူရုတ်တရက်ဆုံးဖြတ်လိုက်ကအစီစဉ်တစ်ခုကိုချမှတ်လိုက်သည်မင်းတို့အားလုံးတဝက်ကအိမ်တော်ထဲကအိမ်တွေအခန်းတွေအနောက်တွေမှာပုံအောင်နေကြကြံတဝက်ကရာပြင်ပပက်လေတော်ထဲမှာအယောင်ဖြောင်းနေကြသူတို့ရောက်လာချိန်မှာအသက်အတန်အထွက်မပြူကြနဲ့ငါအရင်သူတို့နဲ့တွေ့ကြည့်မယ်အားလုံးအသင့်ပြင်ထားကြရမယ်ကောင်းပါပြီကျုပ်တို့ကိုစိတ်ချပါတမူအပိုင်း15မိဟိတံများကြားရသည်ဝင်လာကြပြီထင်၏ကြိုတင်ရှောင်ရှားနေကြသဖြင့်လမ်းမော်တွင်လူများများသာသာရှိမည်အလွန်ဆက်ဆူးတဲ့သူတို့ချို့သာအင်ပဝါတို့၌စုစုထူထူထိုင်လျက်ရက်ကြည့်ကြည့်နေကြသည်သူတို့ကျဲပါနေသောအခြေအနေကိုဝန်လာသည့်မျက်နှာစီးနှင့်ခြေရင်းတုံယောက်တို့ကအကြိုက်တွေ့ရမတူမိတိနေရာမှမရက်ဘဲသူတို့နှင့်ဆက်ဆံမှုရှိခဲ့သည့်ခေါင်းမင်းကြီးအိမ်တို့တည့်တည့်သွားသည်ဘဲမလဲကျွတ်တို့မှားထားတဲ့ကျက်20နဲ့အမဲတကောင်ခေါင်းမင်းဖိုးထင်မိတို့ပြောမိမတည်ဘဲရောင်းတောင်းတောင်းဖြစ်နေသည်ဟိုဟိုကျက်တွေကိုအတင့်စုဝဲထားပါလို့တေချာပြောခဲ့လျက်နဲ့တေပို့ဆပလားဗျဟင်ခေါင်းဆောင်လာသည့်မင်းစည်းလူရွယ်ကဓနှောင်းနဲ့ထုတ်ရန်ကြွယ်ရင်းကျင်းရဖိုးထင်ကလက်ကာရင်အမလီကျုပ်ကိုဟိုတငယ်ကတားထားလို့ပါဗျ။အော်ပြောလိုက်သည်သူပြရသူကြည့်လိုက်ရာညောင်ကျက်ပင်ကြီးတပင်အောင်၌ထိုင်နေသည့်လက်ရဘလို့နဲ့မိမပြိုလေးတူအူကိုတွေးကြရသဖြင့်ရရဆဆဒီကောင်ကဘယ်သူတုံးမြင့်လှဲ့ပြီးမှရွာသားများနဲ့မတူသောပုံစံအတွင်တို့ကြောင့်သူတို့ရွာစီရောက်ရှိတက်ခိုခဲ့မှုသည့်တက်မှုဖြစ်ကြောင်းမှတ်မိသွားကြ၏။အော်တရေဘောကြောင့်လည်းတက်မှုကြီးပါလားဟဲ့ဟဲ့ခက်တီတီထိုင်နေသေးသောလက်ရဘလူထဲသူတို့လာနေ၍ထားရလိုက်သည့်ဘိမပြိုကိုစိတ်ဝင်စားမှုပိုသွားကြသည်။ကြောင်ကြောင်ကြာကြာထူးဆန်းသည့်အဝတ်စားနှင့်တရံကတာမန်လူတူနှင့်မတူဘဲကတောတူဆန်းကိုတုတ်ပြေးလာပါလေ။လက်ရဘလူအနီးတွင်အခြားသူများနဲ့မြင်တာဒိုင်းတို့ကိုမတွေ့တော့ကြောင်းနှုတ်ရဲနေကြဟန်သူသည်ညောင်ပင်နောက်မိထားသည့်တင်ကြီးတို့အကြောင်းလဲကြားဘူးအမထင်ရောင်ရင်တို့ကဒီရွာကိုဘာလာလောက်ကြတာလဲလက်ရဘလူဤပထမဆုံးစကားတပုံငါဦးခနဲ့ပြုံးပြုံးလိုက်ကြပြီးခမည်းကရောဘာလောက်နေတာလဲဧကန်နတက်ပြက်ပြီးပြေးလာတာထင်တယ်မင်းတို့တွေတပားရွာကပစ္စည်းကိုဓမြတိုက်တို့တောင်းနေကြတာလားဟာဟာကျုပ်တို့ကတော်လန်ရေးအတွက်အထောက်ပံ့ယူတာကိုယ်တိုင်မတက်ရဲသူတွေစီကရိတ်ခါယူပြီးသူတို့ကိုစားတိုက်ပေးနေရတာကိုဒီရွာကတက်တည်နေသူတွေဂုံယူနေကြမှာပဲ
ဟုတ်လားလက်ရဘလူလဲထရလိုက်သည်ခမည်းကကျုပ်တို့တောင်းတာမပေးဖို့ပြောတဆူမပေးနဲ့အောင်မေးစားအောင်မဲလို့တထားတာပါမတိုက်ရဲလို့ရှောင်ပြေးသွားသူတယောက်ဟာမဆိုင်တဲ့အရာမှာဩဇာမရှိပဲအာဏာပြကျင်လို့မရဘူးဗျလှောင်နှံကြောင်းအိမ်ပေါ်မှနားဆွနေကြသူများဆင်းရိုက်ခြင်းစိတ်ကိုမနှဲချုပ်တည်နေရသည်မနိုင်နိုင်မဲ့တိုက်ပြီးရွာကိုလှည့်မကြည့်ပဲထွက်ပြေးသွားသူတွေကတော့တခြားရွာမှာအနိုင်ထက်ပြုကျင်နိုင်တယ်လားသူတို့မှာပေးရတဲ့တာဝန်ရှိတယ်ကျွန်တွေလိုခေါင်းကုတ်ခံကျင်တဲ့စိတ်ကြောင့်ပေးဆက်ရတာလိုပဲမှတ်ထားဒါတွေခမည်းနားမလဲပါဘူးခမည်းကနိုင်မတိုက်ရဲတဲ့အလကားတက်မှုပါကျွတ်တုတ်ကိစ္စဝင်နောက်ရှက်တဲ့အတွက်ခမည်းရောခမည်းအမျိုးသမီးကိုပါဖမ်းသွားရမယ်ငါတို့ကဘာကြောင့်လိုက်ရမှာလဲကျွတ်တုတ်ပြစ်ဒဏ်ချမှတ်တာကိုခံယူဖို့ပေါ့မြင်းပေါ်မှာဆင်း၍ကြိုးကွယ်ကိုဆွဲယူလိုက်သူခပ်ပြုံးပြုံးပြောရလက်ရဘလူကပြန်ပြုံးပြလိုက်သည်မင်းတို့လူပြေးတွေစီလိုက်ပြီးအတတမလူရန်ကားတွေဘလောက်များများလဲကြည့်ပို့လိုက်တော့လိုက်ချင်ပါရဲ့ဖန်ခေါ်ရမယ်ဆိုတာတော့မဟုတ်သေးဘူးဟာဟာခမည်းကိုလည်းတော်လန်ရေးရဲဘော်တွေကစံနမူနာပြဖြစ်ကားဆင်တင်ကျင်နေကြတာဗျဒါမှနောက်နောက်တရေဘော်ကြောင်ဝဲသူရှားသွားပြီးကျုပ်တို့နဲ့ပူးပေါင်းလို့စိတ်တွေဖြစ်လာမှာပါအတွေ့အကြံကတော့ပတ်ဆက်ပါပဲလက်ရဘလူကဒုတ်ကိုဆွဲထုတ်လိုက်မှထရန်ပေါက်အင်ဘက်ထရွံ့များကြမှချောင်းနေကြသူများမှာအချက်မပေးသေးပဲငြိမ်နေကြတော့လဲလက်တရရလူငါးယောက်ကဝိုင်းလာကြသည်မြင်းနှင့်တူကမူကျိုးကိုမြင်းတွင်တွေ့ရင်ကျိုးကွင်းပြဖန်းရန်ဟန်ပြင်းနေတူကနန့်ကြညို၏အနောက်သို့ပတ်သွားသည်ကြညိုသည်ရေရရမသိတော်လဲရံပြူတော်မီလက္ခဏာမှုလူစိမ့်တို့ကိုသတိနှင့်လှည့်ကြည့်နေလက်ရဘလူကနန့်ကြညိုအားမသိမသာခေါင်းရံပြလိုက်ပြီးရုတ်တရက်အလေးငိုက်တွင်အပေါ်မှမိုးကျလာသည့်ကျိုးကွင်းအားရိုက်ဖွဲလိုက်လေသည်ထိုအခါလူစိမ့်နှစ်ဦးကတပြိုင်နက်ခုတ်ကြသည်သည်သူတို့နှစ်ဦးကြားမှအထီးခိုက်မရှိရှော့ကန်နဲ့ထွက်သွားသူကိုမြင်လျင်ရှော့မွတ်တဲ့တင်ကြောင်းတဘောပေါက်သွားကြသည်မင်းတို့နီနာဝန်းကျင်ရွာတိုင်းကိုဒီလိုပတ်တောင်းနေတာပဲလားယာဖောင်းခုတ်လာတော့ဓာချက်များကိုရှောင်၍မရှောင်နိုင်ကရိုက်ထုတ်လိုက်ကြာညိုထံပြေးဝင်လုံသောလူကိုလည်းကြာညိုကရုံးဖွယ်ကပါးကိုရိုက်ချလိုက်သည်ဟာပါတစ်ချက်လုံးညီမြတ်သွားတဲ့ဖြင့်အရှက်နှင့်နာကျင်မှုကြောင့်ထိုသူကဓာနှင့်ပြေးပန်းလိုက်တော့လဲကြာညိုထံမရောက်မီခြေထောက်ကြားတို့ရှိထိုးခံလိုက်ကတက၍ကြာရှိမှောက်ရလေတဲ့ကိုဖြစ်သွားသည်ကြာညိုကထိုးသူဦးကောင်းကိုလက်တီးစုပ်နှစ်ခုဖြင့်စုံထုချလေသည်လျာဘလူကလည်းလူတယောက်ဤမေယိုးကိုအာကုံတွဲထိုးလိုက်ရာပြင်းဝင်ခုတ်သူမှာသူ့အရှိန်နဲ့သူထိချက်ပြင်းသွားပြီးဖျော်ဖျဲပုံလျက်လဲကျသွား၏ကြံသုံးယောက်ကလျာဘလူဟာတစ်ချိန်တည်းဝင်ခုတ်ကြရင်ပြင်စင်ကြာညိုကခွန်အုပ်လိုက်သောကြောင့်လူတယောက်ဤကြောထက်၌ပိုးလျက်သာဖြစ်နေသည်ဟာဘာလဲဟာထိုသူကကြောင်ညိုဤသမင်းကိုဆွဲချရာမရသည့်ဖြင့်ကိုကိုတအားကိုက်ခဲလိုက်သောဒဏ်ကြောင့်နာကျင်စွာအော်ဟေးရလေပြီ။လက်ရဘလူဤခုံထွက်လျက်ရိုက်သွားသောထိုးရှိဖျားကလည်းလူတယောက်ကိုခွေကြသွားစေ။နောက်ဆုံးကျန်သောလူရွယ်ကမြင်းစီပြီးရင်ဟန်ပြင်းနေသည့်ဖြင့်လက်ရဘလူနောက်မှအတင်းပြေးလိုက်သည်။လူရွယ်စီချက်ချင်းရောက်သွားပြီးမိအံဆဲဆဲ၌ကြောကိုကံပြေးလိုက်သည်။မြင်းပေါ်မတက်နိုင်ပဲမြင်းကုံးဤနှင့်ပြင်းထန်စွာစောင့်မိကလန်ကြသွားသည်လက်ရဘလူကအပေါ်မှခွက်ကတဖြောင်းဖြောင်းထိုးကျင်းနေသည်ဖြင့်လူရွယ်ကပါတော်လဲအရာမထင်ပဲလက်ချောင်းတစ်ချောင်းပင်ကျိုးသွားသည်သည်အိမ်ပေါ်မှတသားများပြေးဆင်းလာပြီးဝိုင်းဆွဲကြမှမလုံနိုင်တော့သောလူရွယ်အသက်ကိုလူရှူနေရလေပြင်းရန်ပြင်းသည့်အခြားလေးယောက်လည်းဝေးဝေးလန့်လန့်မရောက်ရွာထဲမှမထွက်နိုင်ပြီးအဖမ်းခံလိုက်ကြသည်လက်ရဘလူကမူဖူးယောင်ဆုပ်ပြဲသွားသည့်လက်များကိုရေနွေးနွေးနဲ့ဆင်းရင်စကားပြောဆိုမင်းများမလို့ပဲဒီလိုဖြစ်သွားတယ်ခေါင်းမင်းအောင်ပြောင်းနေသည်ခေါင်းမင်းကြီးကလက်နဲ့လွတ်လွန်သွားပုံရတယ်စကယ်မင်းမရဖြစ်ရှာပြီသူတို့အပေါ်တော့လုံနဲ့မခေါ်ပါဘူးလက်မလွန်ပေမဲ့ခီးလွန်သွားတယ်မူကောင်းတဲ့ပုံတွေနဲ့ရှင်းရတော့မှာပဲငေါအောင်မော်ကကျွတ်တို့ကလည်းရှင်းမရသည်စူတောင်းနေတာပါတမှုရာဒင်းတို့လူလူမတွေးလူလူမကျင့်တရိတ်ဆန်မကျင့်ပြုတ်ကျင့်နေတာဟာလက်ခံနိုင်စရာမဟုတ်ဘူးဒါထက်ဒီတဲ့ကြရင်ရောက်လာကြမဲ့မူကောင်းတဲ့တွေရောချောင်ရမလားပတ်ပင်းမှရင်ဆိုင်ရမလားတမှုကိုချီမှာရှောင်းနေပြီးတမှုကိုအရင်ရှင်းသားတာကပိုကောင်းတယ်ငါကတော့တဲ့တဲ့တွေ့ပြီးမေးမြန်းကိစ္စဖြတ်ဖို့ပဲလုပ်ရှင်တယ်ကောင်းတဲ့တမှုမှန်တယ်ဗျနှစ်ဖက်ကြားညံ့မှာတစ်ခုပဲချင်းချင်းရမယ်ဒါလည်းမမှုလောက်ပါဘူးကြားညံ့လဲဘာကြီးလဲကွာငါတို့ကသူတို့အချင်းချင်းတို့ရန်တို့စစ်တွေမဟုတ်ပါဘူးအနှောက်ယှက်ပေးတဲ့အဆင့်မှာကြံစီဖြည့်ရှင်းလို့ရပါတယ်ထိုခိုင်းနန်းကြညိုကတနက်ကိုငကန်ထမ်းမှချွတ်ယူလိုက်ပြီးဖမ်းမိသူများထင်သွား၍ဇော်မန်အားလိုက်တာခံလိုက်ရသည်ဘာလို့မလို့လဲဇော်မန်မသိဘူးသူပြောနေတာကြုံနားမလဲဘူးအေးတိုက်ရမယ်လို့ပြောတာထင်တယ်ငါတို့တိုက်ပြီးကြပြီလို့ပြောလိုက်လေကြာညိုကလက်ကပြရင်တုံမန်းထံမှတစုံတစ်ခုဆွဲယူရန်လုပ်ပြသည်တက်ရဘလူကဓာတ်ကိုယူ၍ပြန်သိမ့်လိုက်သည်နောက်သူ့ကိုဓာတ်မကင်စေနဲ့ငကန်လ
ဒီတော့ချင်မှာလည်းပြောပြီးရေးတက်တဲ့အဆောင်ကိုဓာတ်လူခုတ်ပြေးသွားတာပြု အ ဆောင် လို့ ပြီး လာ တရင် ပေး ၍ တက် တာ များက လိုက် ကြ ရ မလား ငေး ရ မမိ နိုင် တော့ ဟု ထင် သည် လက် ရ ဘလို့ လက် မ ခံ နောက် မြင်း တစီ မလို့ စင် တဲ့ ဟု သာ အ ဆောင် ကို မှား လိုက် ပြီး ညံ့ နေ တူ တူ တွေ ကို ပြန် လွှတ် ပြီး နောက် က လိုက် ကြ တာ ပေါ့ ကြော လိုက် မှ တက် တာ များ ကြီး နေ သွား ကြ သည် တွေ့ ကြ ပြီ ပေါ့ ကွာ အပိုင်း 16 မြင်း တစီ သည် လဲ ဆောင် တက် ကဲ့ သို့ တဲ ငယ် ကလေး များ ပြန် ကျေး နေ သည် တောင် ကျော် ပေါ် သို့ ခက် မမှန် တက် လာ ရ တဲ တလုံး ရှိ လမ်း လျှောက် နေ သူ တို့ ရောက် က ဟိုမှာ နော်ဘောက် ပါ လား တအူး တဲ ပြန် လာ တယ် ဟဲ့ ဘာဖြစ်လာလဲမသိဘူးတဲဘော်ထိုင်နေသူများထင်းခွေနေသူများအလုတ်ရှုပ်နေသူများပြေးလာကြ၏ဟေ့နော်ဘောက်ဘာဖြစ်တာတုံးဟိုတကောင်တွေရောနော်ဘောက်မြင့်မော်ကနေလွှာကနာဆင်းလိုက်ပြီးဟိုကောင်တမှုဆိုတဲ့အကောင်ရောက်နေတယ်မိမတယောက်လည်းပါလာတယ်အဲ့ဒီမိမကငါ့ကိုကြိုက်လိုက်တယ်ကောဘာရဲ့အာရောမင်းကဒီတိုင်းခံနေသလားဘယ်ဟုတ်မလဲငါတို့ဒီဟိုကောင်နဲ့တိုက်နေလို့ကြောဖို့ခုံတက်ပြီးခဲတော့တာပဲဟာဒါ
ยิ่งคงในใจอย่างนี้ถ้าดูมีอาการเจ็บดูมีอาการเปลี่ยนเกณฑ์จริงๆแล้วเลยของสองใบงามุที่ได้ท้าไล่เฉยดีช่วงก็คิดแต่ช่องในใจดึงหัวเป็นโซเลยตัวลุงอาจจะจะลูกจุดดูบาดเจ็บเนี่ยมาเลยถ้าเป็นในวันศิบิช่วงกูว่ามีชุดไปเลยขนาดยามลาบะตัวนั้นได้แค่ใจงารู้เองอ่ะตัวยอดว่าเลยไหมตัวก็จะแก้เลยยุ่งสิ่งสิ่งที่จะรู้เลยจุดดูเลยสุดได้ยามากองส่งดูมีรีบะเดินลูกกูและส่วนใหญ่ยามาปอ อ่ะตัวมองนาดีที่เดียวจะเผาพี่ในใจเจ้าของสองตัวมีสื่อหนึ่งในใจเจ้าอเมียก็เล่นในเบียนสินในใจเจ้าพี่ดีทุกข์ใครต้องมองตัวมีนิสัยเนี่ยดูด้วยจิตใจตัวมีแต่ละใจดีตัวเบียนละใจพี่มีพ่อมาเมียน่าผู้ยองในดีลุยเอาชาบีละใจพี่จูมีกูเลยพี่บีลุยเอาหน้ามาอยู่ด้านดีกว่ายามาเสียด้านดีกว่าปลาละเลยอ่ะลูกสาวเลยมาที่ที่เบียบี พี่กงใจเป็นมาเลยตัวรู้เป็นมาเลยตอนออกมาเจงเกเรงารู้กูไว้ไปไปสูบลูเร่ที่ตรงนั้นอยู่ไว้แบบไหมฮู้ล่ะฮ่าฮ่าอายุเร่ถ้าแกไว้ถ้าละตอนออกมาเสียนานเนี่ยเพื่อนขยันมาเองโอ้เสียนได้เสียดามลูบ่าวงารู้มาเสียนยืดรูดตาลายเลยไหมที่เรามาบอกสิอัดได้ยามไหมงานละพายเนี่ยสกายบอกจริงเลยตัวรู้หัวแบบมาสูนี่ในใจเลยเจ้าลูกลาดูมีดีของสองมีสูงเวนี่ดีแต่เงี้ยสิโตโตโชว์ตัวบีละพายจบยอดเสียชีเลย โอ้ไม่เป็นไรบีละงั้นรู้ว่าคุ้มไปไล่ดอมหรือกองสองพี่ดูมูด้าตรงไหนดีกูเดียวกับมาใจดีหามพี่แล้วจีไรตัวรู้สูนี่ในใจเสงามูละพายมาเจ้ากันยังไงดูพี่ดีจุดดูขนาดช่องยาบุรุษเลยฮ่าไม่มาดูพี่ตาลงตัวรู้มาทุ่งนั้นไม่มาเดียวป่าละเลยเจ้าเทนทำไมจะมาพี่เลยไหมเฮ้เจ้ามาเจ้าได้ขมยาโรตีป่าเลยอีลีกว่าไม่มาเมียมาดูกูเปลี่ยนเวมาแค่เนี่ยมองทุ่งยังไม่เบียวเกเรมาละคุ้มมาช่องยาไม่ได้เขาเดบายจุดเบียวเกบาร์เลย ไอ้คนดูรู้เนี่ยจุดตะแคงจีเมย์ไม่อยากวูบยาจุดดูงายเอาวันใดเราตัวรู้แต่มุดอู่เลยกูที่แค่ของไม่ได้ไหนมึงตัวก็เราจุดดูงายเอากูไว้วารุ่นช่องนี้ในยังเซนว่าละดูจีเมียส่งอ่านในใจดีพี่เราตัวรู้เบี้ยวได้สักการะมาเจ้าเลยเดียดีกันในจามารุเอียกูมวยเราบูเดชั่งแรงอ่ะตัวเองปูนี่เมย์เดอะไรแบบนี้เลยไอ้จามาก็โนบะกูคงอุบีใกล้เลยเดียดถ้าเกิดจ้าร้องรู้เว้ทำไมจ้าดีละปลาลายจุดดูขนาดมันหมดเราอู้งารุ่นลุทธสูบบี้ยวนี่ละ จุดนั้นมาบุบเบาในวารีก้ามีมาสิดีรียาวยังตัวรู้ว่าไรลายจะมาเว้จุดดูกูขันได้ใจเลยไหมคู่เลยวารีปลาลายจะเลยโหตั้มูก้ามาตั้งในโซลูระจุดดูเบียนานายนะตัวรู้จุดนั้นเลยอยู่เวียสิลามสูบีโอแต่ไม่ได้แก้แก้เบียฮ่าทุกข์มาเดียร์เราตัวลานีร่ากว่าตัวลามุดลูดูเล่นเอียรูเลยยิ่งข้าสบายรูเลยก็ถ้าตัวรู้กูยอมบีบีเว้ที่รู้ก็ปานาเลยมาเลยเบียไอ้ที่รู้มาดีจะรู้เลยจุดดูกูมาจีนได้บีเยนลงในจาระบ่ ไอ้คุณยามารีนอกกับปาลาบีต้องวางในใจบีเฮ้กำมะกระนั้นท่าจีใจเฮ้ดีมีโจมียอมยาเนียอันนั้นน่ะมีเนียบีตัวรู้มีอะไรตัวรู้อยากพินิจดีเอากูเส้นบีตายจามเอ้เส้นยามลูกตัวรู้พี่พี่ตาลายไหมข้างในเอาข้างลูกตัวรู้กองสองอ่ะมาเลยเดียวอ่ะแต่สิ่งนี้งารู้กูอ่ะได้ข้างกูข้างในยามลากว่ามาเย็นได้บ่ายตัวรู้มาตั้งนานดีกว่ามูกองได้แทบบูมยาเลยอ่ะบอกสิ่งนี้ดูเลยเนี่ยเป็นแบบจู่เจงารอไต่เล็ดได้ อาชีพอะไรต่อมูกันในสุขภูจะเบียดทัดเด่นในลมเย็นในห้องเย็นที่นี่มาเนี่ยกิจสัตว์ตรงกงจะเลยไม่เบียดต่อออกมามองในมีอาวุธจ่ายดี
ตองชีเป็ดเลยเส้นแก่ทั่วบ่อเนี่ยอัจฉะบีม้องหนันเพียงดูดิโทหนาวมีหยองเมียตะลุลุตะลาเนี่ยจ๋าเลยบี ยัวดาเดดมะมะก็อเส้นลั้นบ่องเมียมาส่งอยู่พั้นจายันดาหลั่นขยีนโตไก่กาส่งอยู่นี่แกจ๋าดิขัดเจเจตะลาดอเมียมาสิดีโกกาไดงูชื่อတွင်อกาวแวอยู่กาหม่องเนเมเดอะอี้เมียตะพွယ်ตะยวยๆเฮ้ยเมียจ๋ายาล่ะเมียเดโหมาอี้ฤหลานิจาบิเมียระกันยောက်ยินปิจาတော့ตูรุกะติเปนนี่จောက်ต้งนี่เนกวยบิเพี้ยๆหลานิจาดาก็ป่อหลายปิตาปิกว่านี้หลาตินเนตะชุยๆตรุรุอตัญญา จาลายาดิอัสสะมะเป็ดเป็ดขั่นเนเลียนสะไตตะมะลาเวว่นเนจาบีอะชู่โกกาไดอาโกဖြင့်ตวาดตะเนเซตะเบิมะตะเบิงจောက်ต้งตะคู่มาตะคู่ตุกูเปียงดาเนจาเมมีโดมีมะฤเป็ดจาเฮอะลิ้นหยองมะมีหญုံมีซามะเนียอะแน่เป้เจ้ไลติเนตุดิโทยาတွင်ขนาจีဖြင့်หยองเนเปี่ยวกวยตวาจาเปียดิเมมารุกะจောက်เคเตมะဖြင့်พ้งอုတ်ญิ้งตะเป็ดจาดิอะมีเมยะมะเป็ดเนกว่าญะฤโกน่อเม အော်ဟဲ့တန်ဆုံးလိုက်ဓာကန်လှန်ကန်များအကြာပြန့်လိုက်လာသည့်တနက်သားတို့ကဒိုင်းဝိုင်းနှစ်ခုအကြာပြောင်းတင်ကချိန်ရွယ်ပြစ်လိုက်ကြသည်အချို့လဲအကွယ်မှဆောင်ရွက်ပြစ်ကြသည်ပြစ်ပြီးတဲ့နေ့ပြန်ဝင်သွားကြလေသည်တနက်တွေပြစ်ပြီးပြီးဆင်းတိုက်ကြနေအိုးငါတို့ကအပေါ်စီယူရတာပါသူတို့တက်လာတဲ့တိဆောက်တက်လာနိုင်မှာတော့အပေါ်စီရတာအလကားဘောဗျဆင်းတိုက်လဲအလကားဖြစ်မှာပါစီပြစမ်းဒါဒင်းတို့မတည
င်ပြစ်ခတ်လိုက်ကြပြန်၏လူလေးယောက်ထိမှန်တိုင်ရာရကြကုန်၏ပြစ်ဆက်မတရစေနဲ့တနတ်တကန်မြားတကန်တွင်ရောက်လာကြပြီဖြစ်သောကြောင့်ရွှေဘိုတတ်တို့မှပြစ်ခတ်လိုက်ကြသောလောက်လေးများကလည်းတဝီဝီတစ်ဖက်ဖက်မြည်နေလောက်စာအကြောင်လုံးများပလူပြန်ကုန်၏တနတ်များထည့်ပင်ထိကျက်မှန်လာကြသည်မြမပြူဝင်လောက်အောင်ပြစ်ခတ်နေကြ၏တနေရာမှတနေရာရွှေပြောင်းနေကြရသူများဤလာကြသည်အချို့လှန်တော့ပြပင်လှမ်းပြနေပေပြီတစ်ပင်များဒိုင်းဝမ်းများတွင်မြားတံမြားကျိုးများစွာစိုက်ဝင်နေကြပြီယခုထိလက်ရပလူဤအမိန်ပေးတံမကြရသည်တက်ဟူသောအတန်တိုက်ဟူသောအမိန်ကိုနှစ်ဖက်စစ်တီတို့ယင်စရိတ်ထိတ်စောင့်နေကြစဉ်တဘုံကောင်းဆောင်တို့ဘက်မှဆုတ်ဟူသည့်အော်တံကဦးစွာထွက်ပေါ်လာသည်ထိုနောက်မှလက်ရပလူကတက်ကြခုတ်ကြဟေးထိုးကြဟေးမလို့စင်နဲ့ဟုအော်ဟစ်ပြေးတက်သွားသည်တက်သားများကလည်းကြာကနေတန်ရှည်ဆွဲညာတံပေးကပြေးတက်လိုက်ကြသည်တနတ်သမားတို့ကစီးပြင်းမီဒူလေးလေးများကင်တို့ရဲ့နေရာကိုပြစ်မှတ်ထားခဲ့သည့်အလျောက်သူတို့လူများအတက်တွင်ရင်းနေရာတို့တဖောင်ဖောင်ပြစ်ခတ်ချောင်းလန့်ပေးနေကြသည်တိုက်ပွဲပြင်းထန်စွာမဖြစ်လျက်တပုံတို့အပန်းလကြီးတောင်ပေါ်ပြေးဆုံသွားကြသောကြောင့်ဖြစ်သည်တတားများအားအလောတကြီးမလိုက်ရန်လက်ရဘလူကတာထားပြီးတနတ်လောက်လေးဆွဲသူများသာတဖြည်းဖြည်းထတ်လိုက်သွားကြ၏ဒီကောင်တွေတောင်ပေါ်ကိုအပြစ်တက်ရတာဘလောက်ပင်ပန်းလိုက်မလဲတောင်ထိပ်အထိပဲဘာလို့တိုက်ခိုင်းတာလဲတန်မူမိအောင်ဖမ်းလို့ရတာပဲဖမ်းပြီးမင်းကတက်ပြစ်မလားမိုးကောင်တက်ကိုအပ်မလားငပြေရွာသားတွေလက်အပ်လိုက်ရောရွာသားတွေကပြန်လွတ်ပေးမှာပဲလူပြန်စုပြီးပြန်လာကြမှာအကျိုးနဲ့ကုန်မယ်အခုလက်လွတ်သွားပြီးရင်ပြန်လာကြမှာပါအဲ့ဒီအခါရွာကိုမိရှို့ကြမှာပါအဲ့ကိုတည်းဝဲတပြားစီစုပ်ပြီးတော့ရမြင်ရမဟုတ်လားအချို့အဖမ်းခံလိုက်ကြတာရောမြင်နေမဟုတ်လားဟိုမှာလက်ရဘလူကလက်နက်ချကခေါင်းမော်လက်တင်ဒူးထောင်နေသူအချို့နဲ့မှောက်နေကြသူများအပြားလေသူတို့ကြည်ရတာစိတ်မပါလာပဲအတင်းခေါ်ခံရတဲ့ရွာသားတွေနဲ့တူတယ်အတူလိုက်မပြေးတော့ပဲတေးချင်းတေးပစီဆိုပြီးနေခဲ့တာပဲတကွဲစီပြီးနေကြတယ်လို့လည်းအနောက်ကလိုက်ပြီးပြန်မှုဘောမှုတိတ်မလွယ်ဘူးတောင်တွေထက်ထက်ကျော်ပြီးလက်ရလောက်အောင်စီအားထက်တမ်းမှဖြစ်မယ်ဟုတ်ကဲ့တမူလိုက်ထက်သည့်အထင်မပါသည်ငတူရင်ကထောက်ခံလိုက်သည်တစုတဲ့တညီတဲ့ထွက်ပြေးသွားကြတဲ့သူတွေကတော့ငါအထင်မူလတပုံထကြတဲ့ရွာသားအများစုပေါ့သူတို့လည်းတောင်အောက်ပတ်လဲဝိုင်းထားတော့တောင်ပေါ်ကနေဟိုဝချမ်းကိုဆင်းအောင်ကြမှာမလုံးဂျုံသေးတော့နောက်တရောင်ကိုဆက်တက်ကြမှာပဲငါတိုင်မောင်းတို့ပြန်လာတော့တီးရမှာပါပြန်တော့ပြန်လာမှာပါကြာလေအောင်မယ်ငါတို့ထွက်သွားမှလာလိမ့်မယ်မူကောင်းတဲ့အတွင်းမှာဆိုတော့မူကောင်းတဲ့တွေကဆောင်းလျှောက်ပေးဖို့လိုလိမ့်မယ်အဲ့ဒါဆိုတံမူတခါတဲ့အပြီးပိတ်မဖမ်းပဲရသလောက်မိအောင်မလိုက်ပဲဘာဖြစ်လို့ထွက်ပေါက်တစ်ဖက်ချန်လာပြီးမှတိုက်ရတာလဲကျုပ်ဆိုလိုတာကဘာဖြစ်လို့လှုပ်ပေးလိုက်ရတာလဲငါတို့ရင်စစ်တိုက်ရင်ပိတ်ဆို့မတိုက်ခရဘူးဟာတလေးစံတောင်ဂျောင်းပိတ်ပြီးသွားရင်အသေးခံကြိုက်တတ်တယ်ထွက်ပေါက်မပေးခဲ့ပဲခံရတဲ့ခံတတ်တွေအကြောင်းဘယ်လိုတိုက်ခရလဲဆိုတာမင်းတီဆုံးပဲအဲ့လိုမျိုးကိုလိုချင်ရင်သူတီကိုတွေတိုက်မှရတယ်အချိန်ကုန်လူကုန်ပြီးအကျိုးနဲ့တယ်ဒါကြောင့်စစ်တိုက်တဲ့အခါမှာပြည်လန့်ကိုဖွင့်ပေးထားမှအနိုင်ရလွယ်လိမ့်မယ်သူ့ဘက်ကိုကြည့်တိုင်ရင်ကို့အတွက်ပိုကျိုးရှိတယ်ငါတို့ရင်ရဲ့အပိုင်းစခွန်ဖမ်းမိသူများကိုခေါ်ဆောင်ပြီးပြန်လာခဲ့ကြတော့အခါရွာသူရွာသားများကမိတုပ်မိခွက်များဖြင့်ရွာပြင်ထွက်ဆောင်မြော်နေကြလေသည်
ဖန်စီရမိသူမျိုးမှာအခြားရွာများမှာဖြစ်နေတဲ့ပြင်ထိုင်ရာရှိရင်ပျောက်ကင်းအောင်ကုတာပေးပြီးပြန်ဖို့ပေးရန်ခေါင်းမင်းတို့အားလက်ရပလိုညွှန်ကြခဲ့သည်နန္နလင်းတော်သူတို့စကန်းကန်းကြသည့်နေရာသို့ရွာသားအချို့ဝင်လာကြပြီးမူကုန်းတမရောက်နေကြောင်းဘုံမင်းကြီးကတွေ့ကျင်သည်ဟုဆိုကြောင်းပြောကြသည်သူတို့လည်းစကန်းသိမ့်လျက်တစုတစည်းရဲ့ရွာတွင်ဝင်ကြသည်ရွာလည်းလမ်းမော်ဝဲမြင်းများစွာတွေ့ရပြီးဟို
ya blagong bu ga chuk mi ain na bian chi mo gong so wa ji ye sit tu ji tu u be mait set saka pyo lai le ya blu ga le lat o chi le ye tinou ami le ya blu ba yadana tain ga ni bi do ga tat mu tu u phit par de maung mwin no shwe u twa de chuk tu ne de ba la lou ja da le mo gong ne na mi ason phya ga phyet bi khi twa ga da mo so wa ji si tar o u ma tin ga ya ba bu swe tat mu tu u ga chuk lu lu ko a swe de la thu a kha nga aw mo ga a shi tat la bi min yi a sin ga so wa ye sit tu ji no hou sa chano myo ro tat mu ga yi myi shin a law ma ria ji ye nga aw mo to sa le ya blu han lai di shwe bo me ne bi do yi a shi win naw mu tu u di ta ba ne mi pai ne the chu jwa yaw shi ni di hu lu mya ma ti si lo mi to bin so se a law ma ria ji lu tu ye ro da so wa ji ye sit tu ji the do nga tu re nga a naw ma win shi bian di nga tu re ငင်း ضوا ကြသည်လက်ရပလူကခတ်ထန်စွာလှည့်ကြည့်ပြီးနောက်နန်းကြာညိုကိုလည်းလှမ်းကြည့်လိုက်သည်သူတို့ကိုအခဲခတ်နေတဲ့တော့ကြာညိုအားထိုခါမှမိုးကောင်းပုံမှုတတိပြုသွားမိဟိုထူးခြားတဲ့တငယ်မကဘာလို့လဲသူကတောသူလုံမငယ်တူတာတာပါဘာလို့မျိုးလဲထိုးသောမေးရသည်မှာအကြောင်းရှိကချင်းရှမ်းတို့၏လူမျိုးရေးရများမှာအလွန်ရှုပ်ထွေးများပြားလာပြီးရွှေပြောင်းလာသောရှမ်းဒီများနှင့်မူလဒေသခံလူမျိုးတို့ကြားမကြာခဏပြိပခဖြစ်ပွားနေတော့က
ตัวก็จุดดูแลอะไรอย่างไรไหมเฮ้ยมาพี่บ่าวตัวก็จุดดูก็เอ็มยังบุยมาบ่าตัวก็จุดดูมูกองในเด็กก็เป็นผู้ลาตัวยี่ก็จุดดูแบบพี่ชิเม่ชีวิตอะไรนั่นแหละนิมิตอะไรตัวก็เอ็มยังซงเปลี่ยนใจสิ่งตัวบ่าเลยผมเองน่ะเปลี่ยนชีก็รอตัวก็เนี่ยเลยบีจานอยู่ก็เลยท้าก็เกย์ยามิสุยตัวก็สวีดูก็ตั้งวันอยู่บีเอ็มยังบุเบจามาละจุดดูกิสาจุดดูสิ่งมาเลยไหมเอ็งก็ได้ท่องยามยามมาแต่มึงเอง เจ้าตัวก็ท่ากันบีไม่เปลี่ยนในมาบุตัวกิสาบุ๋มไม่รู้เนี่ยแหละมาบัดดาบุ๋มเจ้าหน้ารุ่นเนี่ยตัดสายเนี่ยยี่พี่บาร์เลยถ้าเจ้าตัวนี้ก็ยังบุ๋มมาได้จุดตัวนี้ยังเปลี่ยนยาบาร์เลยไหมอันนี้ถ้ามาอยู่ชิ้นเจ้ามาด้วยถ้าอยู่กันก็เอ็งน่าเปลี่ยนชีสีตันตัวอะไรดีนี่ตัวลุงยาอันน้องมาปลาจัดรู้เลยอยากไปดูมีอะไรเอชีตัวตัวเท่งอะไรอย่างตัวอะไรจัดดีจานอยู่เลยไหมบุ๋มดีบ้ามดีเนี่ยได้แค่ยังเปลี่ย
ဥစွာဓာဆွဲထုတ်လိုက်သည်ဒီအနေရောင်ဓာသားကိုမြင်တော့မူကောင်းဖို့မျက်နာပြတ်သွားသည်အဲ့ဒီဓာအကြောင်းကကြားဘူးတယ်သူ့အရှင်အကြောင်းမကြားဘူးတာတော့တဖူနာတာပဲဆိုကငါတို့ရင်တို့ကလည်းဓာများဆွဲထုတ်လိုက်ကြရင်ချက်ချင်းနှစ်ဖက်စစ်တီတို့တိုက်ခတ်ရအသည်ဖြစ်နေကြရရွာသူရွာသားတို့မှလည်းအိမ်မျိုးများပေါ်ပြေးတကြတော့ပြီနေပါဦးကျုပ်သူ့ကိုဆော်ဝါးကြီးဖျားတဲ့ခေါ်သွားဖို့လိုတယ်ဘာအကြောင
lain tu ba. Tu mian namu, cung ngengai kah mian bule. Mahasi mahadui mian naja ba. So waj ikan muka mami tisile melu cung usale. Kamia kah tu mian nuego kau doa biabi suruh lelo lojena lah. Tetapi mereka naik alat pun, ini apa yang sih susu saja pedulai. Tetapi di kaum muiu mesti sekarang ni, apa yang kena jadi lah, lebih dari ini. Ini apa yang sih dah suai tahu mila di, dengan itu ujung ni tak thalai jauh, malu syarikat itu lalu, nampaknya lalu layak beli suria mukul eh, mendeh ni. Kamia apa yang ni bahu, kamia apa yang ni bahu, biaya layak beli dah yang lain di, mei out pun, tangki jadi, mahu susu jauh jauh, jauh tong di, mesti mui mian itu leher mendoale di, ha. Ina biasa naik naudo sueli, tulu mialah lu syah dua jari. Hey, muka orang di tita buka, aru langsung dia jadi kian, menu sewanen lewa siambi lengu, desa betara maja debu, menu desa di lo, sound di lo tibu lah, aru tawen me, aru ku naud syah dah, langsung dia ku bungkan elu yusaya le me, leya baru cawai, muka boleh datamnya, yang dua jadi. Cucu kan, nak siapa dah muka umma me? Cucu ni buka gaya ma, sosio ya ma, cucu tawen me. Lang minu kara, lonjau yang biasa ni lah. Kau mi, jenuh yang biasa muda, wencah tawen malah bunge. Tapi me, jenuh dah bodoh kara, ma biolena bu.
ောင်းပြီကျွန်တော်ရံပြမှုတွေဝင်ချတောင်းမှန်ပါတယ်ပုံမင်းဒါပေမဲ့ကျွန်တော်သဘောထားကတော့မပြောင်းလဲနိုင်ပါဘူးဘုံမင်းရဲ့တာဝန်မှာဟောဒီလုံးမမပါဘူးပဲကျွန်တော်အတွက်တော့ပါနေပါတယ်ကျုပ်နေသူနေသားအရေးဟာကျုပ်ရေးပါမောင်းရင်ဒီလိုဆိုရင်အခန့်တက်ပါပြီဗျာကျွန်တော်ကလည်းအဲ့ဒီစကားကိုလိုလို့ဒီလောက်ထိပြောနေရတာဟောဒီမှာဒီရွာဟာမကြခင်ရပိုင်းတွင်ကျွန်တော်တို့ပြန်သွားတာနဲ့ဖြက်စီးခံရလိမ့်မယ်ရွာသားတွေကွက်မြက်ပြီးအိမ်တွေမိတိုက်တာမူးချကြုံရလိမ့်မယ်ဒီလိုမဖြစ်အောင်ကာကွယ်ဖို့ဟာဘုံမင်းတို့ရဲ့တာဝန်မဟုတ်လားဟုတ်ပါတယ်အဲ့လိုမဖြစ်စေချင်ပါဘူးဘာအကြောင်းကြောင့်တို့ဖြက်စီးခံရမှာလဲတပုံတွေကိုရွာသားတွေနဲ့ပေါင်ပြီးကျွန်တော်တို့မင်းညကနှင်ထုတ်လိုက်ပါလေကျွန်တော်တို့ရှိနေတဲ့ပြည်ပြန်မလာပေမဲ့မရှိတော့တဲ့နဲ့ရွာကိုလက်စားချေကြမှာတော့အမေအသေးချပါပဲအေးဒီယူတွေလည်းကျုပ်တို့ဝင်ရှိပါသေးမောင်မင်းအချားရောက်နေတဲ့ကျုပ်တို့တပ်တွေကိုအကြောင်းကြားပြီးလာရောက်ဆောင်လျှောက်ပြင်ဆင်ပေးပါမယ်။အပြင်လည်းအဖြစ်မင်းနဲ့ဟိုတငယ်မကတော့မိုးကောင်းကိုလိုက်ရလိမ့်မယ်။လက်ရဘလူးကခိတစင်စားနေ။ဇော်မန်ကအပြစ်ပြက်ကိုအတူချုံးလျက်နန်းကြညူအားပြောပြနေ။လုံးစည်းပတ်စိလိပ်ပတ်လေနားမလေတော်လဲနန်းကြညူကလက်ရဘလူးနောက်သို့ဝင်ရလိုက်သည်။ကောင်းပြီလေကျုပ်တို့ကိုဖမ်းဆီးခြင်းမပြုရအောင်အနှဲငယ်စီစဉ်ရလိမ့်မယ်။မိုးကောင်းကိုဝင်နေရာအကြောင်းကျုပ်တို့တခင်စီအကြောင်းကြားလွတ်လွတ်မယ်အရင်ဆုံးမိုးကောင်းမျိုးစီလည်းအစုံစမ်းလွတ်အောင်မယ်ဒို့နဲ့လက်ရဘလူဤတတတောက်ရောက်မိုးကောင်းတက်မှလူတယောက်တွဲလျက်မြင်းလျင်များဖြင့်ရွှေဘိုတို့ထွက်သွားကြရ၏အခြားသောဘလူတတတအုပ်ကိုလည်းမိုးကောင်းတို့စောလင်စွာတွားရောက်ရန်မှားနေသည်မိုးကောင်းစစ်တီတွေတပ်တွေရဲ့အနေထိုင်အပြင်အစင်ပြောင်းလဲမှုတွေကိုစောင့်ကြည့်ထားငါတို့နဲ့တက်ဆိုင်မဲ့ကြားမိသည်များတရင်တွေကိုလည်းမှတ်ထားငါတို့အသက်တွေဟာမင်းလက်ထဲမှာလို့သဘောထားလိုက်တွားပြီးတော့ဂျိုးရောက်တာနဲ့ချက်ချင်းလာတွေ့ပါနေ့လယ်ပိုင်းတွင်ကရွာတို့မိုးကောင်းစစ်တီတချို့စတင်ရောက်ရှိလာပြီးသူတို့လည်းထိုရွာမှခွာခဲ့ကြသည်အိမ်နှပြန်ချီတက်ကရှေ့မှဦးဆောင်နေလူ20ခန့်သာရှိပြီးတို့ရွာတွင်ရွှေဦးသားတို့ကိုယုံ၍မကြောက်မရွံ့အတူချီခဲ့ကြလေသည်လမ်းတွင်အိမ်နှပြန်ချီကလက်ရဘလူးအားကဲ့၍လုံမငယ်သည့်အဘဲကြောင့်ညီပုံများပါသောအဝင့်လစာဝတ်ဆင်ထားရပါသည်ဟုမေးသူအလွန်စိတ်ဝင်စားနေသည်မှာတိသာလာတော့လဲလက်ရဘလူးမဖြစ်ညမကြမီနန်းကြညူအားရွာမယူလာသည့်မိမဝတ်တို့နှင့်လဲလေခိုင်းလိုက်တော့နန်းကြညူကတော့တောရွာလုံမတို့၏အဝတ်အစင်ထဲလက်ရဘလူး၏လက်ရတရေဆက်အင်ကြီးကိုပုံမူသဘောကျဟန်တို့သည်သူ့ကိုလည်းလက်နက်အဖြစ်ဝချွန်ထုတ်တို့နှချောင်းပေးထားရ၏တုံးနှက်လန်းနဲ့ငါတို့ရင်ကစားဒီကိုမြင်ရမှတောင်းယူကန်ဆွဲခဲ့ခြင်းဖြင့်ငါတို့ရင်ကဒုတ်တို့နှစ်ချောင်းအသုံးပြု၍ရန်သူကိုလျှက်တပြက်အနိုင်ပုံများကိုလမ်းတလျှောက်ပြသသွားသည်မိသည့်အခြေခံမိတို့သောပညာများကိုမှတင်ပြမနေဘဲအဓိကကျသည့်တိုက်ခတ်ရေးသုံးနည်းစနစ်များကိုသာတင်ပြခြင်းဖြစ်၏ရန်သူနှင့်ရင်ဆိုင်လျင်ဓာတ်ကင်သူဖြစ်ကမိတို့မိပုံဝင်တတ်သည့်ခုတ်ပိုင်းနိုင်သည့်ထိုးကတက်တတ်သည့်၎င်းတို့ကိုမြည်တို့တုံ့ပြန်တင်သည်မြည်တို့ကာကွယ်တင်းချောင်းရင်အဘယ်ပုံအဘယ်နည်းပြန်လဲတက်ခတ်နိုင်သည့်စသည်တို့ကိုလေ့ကျင့်ပြီးအကဲခတ်လေးလာနေကြသည့်မူကောင်းသားတို့မှတန်အံ့တော်နှင့်ပညာများစွာရပါပေသည်အမှန်တကယ်တိုက်ပွဲဝင်သူတို့၏အတွေ့အကြုံများပေါ်အခြေခံသောတိုက်ခိုက်ပုံများသည်သူတို့အတွက်အကျိုးရှိလာပေသည်နတူရင်ကိုလည်းများစွာအံ့ဩခြင်းအထင်ကြီးခြင်းဖြစ်လိုက်ရသည်ဆရာတစုမြောက်အောင်ကျွမ်းကျင်ထားသည့်နတူရင်မှာတွေးတောက်ကြည့်သူမူတမှုဖြစ်သူလက်ရဘလူးအားအယိုသည်ပေလီသားခြင်းတို့ပြုမိသောအခါတွင်မူအစွမ်းအစကိုမမြာသေးပဲလျက်ပင်လက်ရဘလူးကိုထိတ်လန့်နေကြသည်နှင်မြန်တိကျသောလူနှင့်ဓာချက်မျှသာတွေးကြုံပူကြတော့လေလက်ရဘလူး၏လက်ဆသည်နတူရင်ထက်တားလိုက်မည်ဟုအထင်ရှောင်နေကြ၏အချို့ကလည်းဓာနှင့်အကြောင်းကိုအနှဲငယ်ကြဘူးသဖြင့်ထိုဓာကိုကိုင်းဆောင်သူသည်မှုချမသွေဖုံးကြီးသူပင်ဖြစ်မည်ဟုယူဆနေကြပေသည်မင်းကလေးကိုဘလို့တွေ့တာလည်းမပြောနိုင်ရင်တော့အဲ့ဒီတားကိုဘယ်ကရရတယ်ဆိုတာပြောပြနိုင်မယ်ထင်ပါလေမောင်ရင်နားနေကြကအိမ်နှပြန်ချီကဓာတ်ကိုမျက်စပြင်းရင်မေးလာခြင်းဖြစ်သည်လက်ရဘလူးကခပ်ပုတ်ပုတ်ဟင်မင်းတရားကြီးချီးမြှောက်တော်မူတဲ့ဒါပဲထူးထူးခြားခြားရလာတာမဟုတ်ပါဘူးကြောင်မျိုးမှာအမှုရဟန်းတယောက်ဆက်လာလို့ပြန်တနာတော်မူခဲ့တာအော်တစ်ချိန်ကရှမ်းနီမင်းသားဓမြနဲ့တိုက်ခဲ့တဲ့ဓာတ်ထင်ပါရဲ့ကျွန်တော်မကြားဘူးဘူးရမထေမရှာမြင့်တီတူဟာဓာတ်နဲ့တလက်ကိုကင်ဆွဲပြီးစော်ဝါးကြီးကိုပုံကန်ထွက်သွားခဲ့တဲ့တော်ပုံသမ ्या မင်းသားအကြောင်းကိုတုတ်တင်ခဲ့တဲ့ဟုတ်ကဲ့မင်းသားတပြားကလှမ်းနဲ့အထိုးမြင့်တီကလည်းအခုနှစ်ဦးစလုံးလက်နက်တင်ပြီးတီပွဲဝင်ခဲ့ကြတဲ့ဒါကြောင့်ပိုင်ရှင်ကိုတောင်ခိုင်လုံးနဲ့ဓာတ်ဆိုပြီးမြည်တူမှမကင်ဝင်ပဲစွန့်ပြစ်လိုက်ကြရောတဲ့မင်းသားရဲ့နောက်ပါတွေကောလားဟုတ်တယ်နောက်တော့ဘာဖြစ်သွားတယ်လဲဒါကိုလူတယောက်နဲ့တွားပစ်ခိုင်းလိုက်တာအဲ့ဒီလူပါပြန်မလာတော့ဘူးပျောက်သွားတယ်မကောင်းဆိုးဝါးတာအေးတွေးတောက်တာကြီးလဲတယောက်ယောက်ကဖျက်လို့သွားတယ်လို့တရင်တွေကြားခဲ့ရတာတွေးတောက်တယ်ဆိုတာက
Mena lega twat de tui a lo, augu ma ja be, tare siwin doa re lo, nyam yin luga, so ja de, mena ha dara yan ya bi de nao ma o ze bu, atan na jin ni o de re, a jau lan gen na mnyet mena, mnyet lo nyi biu bi, ti doa ya da ha, daga ma kong su wa re, tui suk da jang lo, su ke ja da re kwe, jano daga tui mi suk ba wu, hu daga edi da ho chin ma hu ma bo le, sha ba de da ane yong jin tu ni da le, chen na ba, tu ma yo ba swan si le, ko yin biat de, lugu tu yin bao de kam ya, Nak yang di dalam hutan aji pun, eh nak yang jeji ya, daya beluga kerdi di pun sabio di, eh tak harung aro, eh, ni aga yang ni jaro sengko jira mabie bau, hula bau ko jira le, sengjang iu, dah kong suan iu le, macam kau yang mahu labia, kuro ni wen tawib macam yara mati mau, adi bau ni yang ni do daya beluga tak an aji le, ni bau iu biar dia dah si do la, ha si dah bo, jono romeni kaya dah, jadi mabie ni minyak ko kau nak kau dia ni aga biar bi nying doa yo. Jauh dua le, tamam ho, jauh dua le media ngah, atau kita dua la. Hei, wahku cawmi kau ye, hobi di bawah asa so asa si emama kau le kamyah. Hello, tua bala, tercerai ramah buah, setiap mah biar ye, layar blue dapat tu naik adi. Hei ngakan, tengen mungja dala sura le, cuci lau, jangan ye no, naya lau lobi le mah pemain no. Mungang bu munga lo, bazar hauna. Apa yang sesi? Mungang cawpiu nanda, tuh ho. Mugong sowai honan saino. Nga si lwa dren yaw tapien. Gong mong shui buhu su edo yadana tinga ma siddi tizu. Mugong ne duen tridisi yaw si nige jang sowaji tishi kebi pi. Yagu akha bu mu ina bian chine adu. Laya waluhu di tamu le mugong do lai bala jang le ti kebi pi. To jang mugong do yaw si nido shui bu ma gong ne miya. Jang miyong zi ma tida ji miya ne. Weda ji miya akko yu mi miya ne di. Mau suruh mereka aje balik bumi sekejap ni aku mau melu di jalan. Iba di pihak ngejeng jenayen, ugal ni mau suruh bungetong si dah menda mela si tuanya. Amaji lewat tengah rumah aje balik ya yau jadu ni apa di? Siapa kong ni dulu? Siapa di tuan? Siapa juga? Layar baru sudi temu dulu kau ya cabu dah dah. Bahasa media aji tu yang lo layar baru huye cabu jom apa pihak? Jom yang mas, wajah jika tengok ka, siapa guna jika mana bah, laya baru saudika, si wanda mu maintain noy tap cipale mi, si wanda mu dalam pihon mu tenai mau men, aku tuju jodoh ni le, yang ni le, siapa guna mian, cincin mian ibu le, si wanda mu laya baru saudin, nana le tuan siapa le men, imian wajah iya tu, siangu macu melaya orang le mian mau, tobe men. Laya baru suri ko, jenuh tu musuh bodamnya, cabu di ma, media aji duduk udah, siapa di, asyik ni dek, aku yang ni tu ma, laya baru mau naik, acha laya boya, tu udah, siapa lagi ma pia, sahre maro, tamu amigo, eri tan, hitar ego, acha madalah masuk naik mu, minu sih bodah dek, ngan dek, balu sih aji lo, cakap bodle mau minu, jenuh muru midi, acen ya ma. Majami keba, kerui ini terus dia si keba mu cenderung muka jadi ya balami. Siapa nabi rawe cenderung mesti do mu masih jauh mape ya. Eh ayat aku, eli tu dia yau lari ka mau menu ko kau ya balami ome. Alau mili ya yaitu yero menu le mampu jauh mape. Di luar ni jang porto naya suruh le domya si mian mau saja mu mau menu. Jadi tu jila jauh mape ya. Jom yang mah di dekat uga, layar baru ko jenama yang mampu badi, ngai yu yu, pelat tu pelat di, siapa yang jadi nan nan aku, baru sah ni tu, biasa macam biasa pun, song song dia, aman aman leca sejat tu pelat di, hilul ko mian le jenama yang ti nai balai mi, siapa kong ni uga le aja makan, hebi seno siapa yang mampu, nan nan tu yau kai, terjem mampu gaya bayi, siapa yang abah mah, tapa mama kuah. เจ้าตายใส่ตะเกียบดูมันไม่เย็นดูมีดีนี่เนี่ยมะมูกองเนี่ยเลยยาวเนี่ยมีดูมีมหัศจรรย์เอ้ยยาวแล้วจีจ่าดีบอกว่าป้าอาจารย์สีเนี่ยเสียเว้ยมูจีหันสาวยาเลยป้าจังจู่จ่อได้เลยแต่มีอะไรล่ะสุราไม่จ่าเงินยี่จ่ายอะไรไม่กว่าสาววัยจีก็นักขโมยทุเรศีอาปวดใจเงินสุยาเบื่อเงินขันยาลาดอจงกระทันยี่ตลอดวันสีนี่ดีตลอดจีก้ามูสุยาตัวจีเนี่ยอารมณ์ก็แก้ไขเงินแต่ส่งทุกข์ก็จังสีนี่เลย ปมีนตบุกยอมไหมแต่ตามยาวันไทยนี่เลยด้วยเลยอยากรู้ก็ตัวเด็กชาวอาช่างสูบเพียงสูบเสียงเพียงในบีพี่อะไรเด็กเพียงขั้นละละมาบุกงบุกก็ไม่ได้มาตานาส่งเลยปมีนลีก็รอตัวเลยบ้าไปงับยอบีเมนูอันยิ่งสูจับบ่บุกงบุกจะดารุก็รอยองเสียสิที่เอตยูเอทีปมีนน่าทั้งตัวทะเลสีจัดดีดีหัวตัวสามยองลูแห่งเพียงปมีนใจดีตัวกระดิ่งเงยเต็มหูเลยชูมีนจับงยัย
ကိုရုံကအညဝါဒီတော်ထွက်ခင်ကြီးတပါးဟာတပါးတဲ့သတင်းတုံးတရားကျင့်ကြံတော့တရက်မှာစိတ်ပေါက်ပြီးတိတိချင်းများညင်းညူမိတဲ့လေနောက်တော့အရှိမတ်တဲ့နိုင်ပဲလက်လှုပ်လှုပ်ခြေလှုပ်လှုပ်ကပြမိကြတယ်ရွှေဘူသားတို့ပါပြုံးမိကြပြီနောက်တော့မှသတိရလို့စင်ကြင်မီပြီးဝင်းနီးတိတ်ခါဘုကိုဖြောက်ဖြဲမိပြီးလို့များစွာစိတ်မတက်မတာဖြစ်တဲ့တော်တဲ့တောင်းတဲ့တပါးတဲ့ဆိုတော့အာဘက်ဖြီးပြောက်စရာအခြား
mune piano no, ta reina ma, kaji de nada pituadre, bomingaro, erababe, bomingiarebia, so you a chuga yejadi, mugambule, le jonchine, tu yamimu, satin, swinelai, ahem, the banan ginger medo, tortura bima, a cabbe, sida yo yagaro, macamu bobia, ara jone, the mabi meobe, yoden nam yuma, pia shatabo, layablu pionga, gongidi, jugaro, hada bomino mine, loga ji, quadiqua japitigo, de your tadru away. อเปญหน้าท่องอยู่อเปญเป็ดปุ่มเมียนอยู่ว่ะตะหยอดตะคนมัดเฉ็ดฉาบีตะหยาบลูกก็แม่มาเลยอารมณ์มันจะบ่เลยหาตะหลุเมียนแต่ดุดิด้วยหาตะผิดเสียแม่ปุ่มเมียนนี่บ่อเปญหน้าท่องอยู่สู่เลยเปียวเสียก้องแม่ปุ่มเมียนนี่บ่หมอบูล่ะหุบบ่ดีโลเว้ตะปี้โลเมียนดูด้วยอะปี้ผิดเสียแม่ปุ่มเมียนมาเว้ตะริบิวเสียโลเซียนดูก็ตะริบิวเสียยาบ่เลยแม่ติงแก้ซาตะคู่อะเพ่มัดอยู่ดูก็ติงแก้ซาไปเด้ปุ่มเมียนแล้วขึ้นไหน
quay bia tua cha đào gốp yolo ra ba. Bông miếng yolo ya tôn nong ale, tay yam mu chi da bole, a bia đen nane, yo gay yin, a bia miếng nep bông miếng, pinny jam a bê. Ey, yong yin zaga hobby de hu, a nabi anh chị tóc hay, yong hiu quality duet lay a blu, yong chin chin, tu ha, a suy hu koga zing amu, say so kê di daga. Ngaro pi du gale, tay chin ya, bông miếng pi tua nane, ngaro a yong nát hong bi, yem mê du, a bia miếng nè du de chi lam a bê, ngaro ma chi yore nào, lo ka chi ga a cha chi sa tua nè oma, bông miếng nè mia yi le, chan ta gaya ome. Ngaro xin tên nè gale, tay nga rít duy ma, bari lo kê gale zo da go, nong lu ri, bi ore ka, bello ma chem yu go, mien do do chin ya ba dale, mien ba wale, bông miếng lê go, la om, na pan di di mù la, bông miếng nè duy ma, mien jong go, ta ta ta, bi o chan yi kê ram yu. Chúng ta bảo mình yên anh ấy thay chân chân sông phía bây đoàn mà bè. Khiến gì đồ mà yên, khiến gì đồ ạp yếu khăn mà bố quá. Đã mù sử dụng ra gồ đồ bảo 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 bì. Mì tiêu bình số dì tạ khí dê tòa là nè giá giá đồ ạ khá. Ô sù nạp huy đà, yên nè mù xì đà giá đì mà ạm nhập bè. Mì giá khó nàn giá nhu gồ lè mù gong nà rù sàn mần lì xì mần lì rò. Mù gong xàn giá gồ lè mì giá ạ tàng nghe nà lăng xì nè bì. Chá dù tù tù yên xên yên thá đồ lè nàn Yemun di, katandi, susan di, chi lambong, ting mudlu, no lê nay, a tu jadonga, yellow yabim chitty, tandia mielong, sunan di a chibi, laya bluma lui, chandu alongo, tate, kini di tayai, same mijahan, mayonji lia, attenda, polon nebi, a chimui, and a bumi kedo chia, naturin da uda, a bumpo, pini di male, masanji, togong mielongi nyu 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 mô gong yong liền, lãng khuyên tòa đoàn mì, lãng biao, yếu văn lì à, yếu giá bà đô lê, mì giá nàm lê chào nà, tì giá yà đi. Ai đi chênh lọc xô, ngà kênh lù, xì bông yào yếu hò bò, yà rà nà tì ngà đô, miên liền lù lại đi gù, yì yì, ngà miên xô yà. Mô gong nguyên chào, bò xìn chà yên, yà giá rà mìa, thà yà ông làm tì vù nò, lè yà bà lù à chì yên, ngà kè ngà bèo yì. Mưu yuà mìa gù, tàm mìa bè xào ngà chào, tù rù tì thà chà đi gù, à chì nì yà, mô vè mì phì, ngà yà rà mà bè lì. Phía đêm nhạc lông dân gồ suy nở rõ yọc chọc khánh thả ra bè quá. Ngà rùa chông nè gió đà gồ tì yên nà lè rò mù lì mẹ thêm mà yè. Mì giá gồ mẹ khó là khai ôm làm tì. Tù lại mẹ xô yên khó yà rà bà mà lại lù vù yò mà nì gái mẹ xô yên thà gây yà mà bè. Xem vì yên ảm mênh nò chọng nò ạp yên mẹ đè ạy yà tà tù gồ ạc tiên ạc chè xì mẹ bà bè mà khó lù vù. Mì giá gà tà mù nào lại mẹ bố yà. Ngay gần xa nào lại liền, thà vì mẹ, tôi và má tôi gồ lúa này là cha cái bà bè yo, tôi gồ ác cú ác tháp bia rồi mẹ lúa mía tôi gồ biết thà cái bì, khó cái bù mất tiền đó bù, đa số à lòng mình là mình ngủ phi sản ôm cái bò đi, bà lê mình ngã tiệm mà cháu luôn là, he he, ta mua xong phe đã mai mẹ lúa chôm mất tiền cái bù bà bù ya, ta mua vậy xong cái chợ đây, đâu chả lúa tiệm gia gia này, bè đủ mà cháu này mẹ mất tiền mà bù, cháu luôn ta gồ bà lúa đã được khó cha cái là à là gà mà mua đã, bà lúa phe bì mà rồi tiệm mà cháu xem mà đâu bù ya. Bên cô sẽ gắn lại đoàn gà mà, quý vị gì gà, xì xì đeo lạc biểu lại đề biến, nà xôn này tùm nhạc gà lè, là đi xô lì lạc cụ quý mèo bìa yu, áp bê thao khăn lại chá đi. Tù rì ngà miên nền tù kè lạp yi, nhu nè dù đuệ, chú đụt ạ phuệ, tất tệ bê yà yên, tàn nè biểu ả rà bò, đi đánh,
เสมาไม่ที่ไม่ใช่ที่จีเปียกเกิดตัวจะไม่ดูเรื่องหูลาบยาเห็นสกาจังเลยอยากรู้เสมาของเพื่อตัวดีเมนูชิ้นนี้ไม่ติดเสียบ่าวอันนี้ส่งน้องคงได้กาชิชิแต่ยาแต่ยาเกิดสัตว์ตรงใจยาเลยไม่รู้งากรีบีบาร์เลยทุกข์ขามาแต่เพื่อมาอีน่าเปลี่ยนจีก้ามองกรีกาเลยเยียะแค่โวยะแค่บาลาบยาเปลี่ยนอะไรเพียงอารมณ์เปลี่ยนเส้นสามีบีตัดต่อเยลัยจ่าเลยดี อ่ะไปสักกูมูกองมิวคนนั้นด้วยสิตารอจีจอดว่าไอ้แค่สองตัวเวนี่ดอกเงี้ยเอาเมียยาวเลยดิกูกูคู่ร้านนี้เด็ดเดียวเลยกูมิวเอามาเลี้ยงไงเว้นพันใจเองแค่ไม่รอพี่อาด้วยปูเสียใจยังไม่เท่านั้นเนาะนี่ก็รอเมียนายเอาเจนี่เป็นมาบีผมมุ่งอินาเล่ปานนี่เดี๋ยวสุรพันยาสียาด้วยเว้ยไม่บาลุตุกูร้านพันสีมาลาเดี๋ยวสุราสาวจีเซนเซียมากองไปบูละ ถ้าก็รอเดี๋ยวเราไปเจอกันกูยังรู้หนีมาบอกกูยังยี่เดียวเราก็รอแต่บางกูแน่นอนเลยที่แล้วรู้ชีวิตเว้ยกูมาเป็นเดียวมุทนาเว้ยที่กับเพียงมันเพียงเมย์ตัวเราอยากจะอะไรไหมเอ็งอากาเลยงาจีเราชีวิตเลยพันสิในกูท่านไหนมามีจะมาทำไหนเราตัวกูเย่กูจะเรียนอะไรเอ็งน่าจะจีมาลุ้นเงินอะไรไปเลยตัวกูก็เอ็งยามยานี่ลุ้นชุดเด็กคนละวงยาเลยกูปีโดเลยตัวมาชอบเดินเสียไปเลยไม่รู้ยี่ท่าเลยแต่กูก็จังสีเลยไหมกูก็เห็นแต่บางครั้งฮะ แต่ยาวๆไปพาทุเรศไปทุจริตไม่ถึงเหรอฮึกูกูอะไรพาลูกหลานเส้นทางลงน้าวูน้องน้อที่หาดูส่วนเองกูเราสิยินยินเนี่ยบุบบังบีมีรกรรมมาตัดด้วยชาทาบีเนบีเอาไว้ยาวในรูปบ่ยินยินเลยเส้นมีนน้ามาเลยไหมน้อกูกูก็มากับบุบบีบีโมเส้นเจียร์เลยพาเขมรกันเลยอายุเจียร์เนบีกูกูรู้ก็เช่นเจียร์ลูกใจยามมาบุบบุล่ะยินยินเส้นบุบบังเนี่ยกูกูสั่งเสาะอภิชาทาบาลีไหม กงกงย้อยยังพากันไม่รอดด้วยกูว่าไม่ทบีจีดูดีลูกชายไม่เอาสองจี้ยามาบอกกันยินยี่เล็กกูยินยี่กูยันรอดีกูแล้วเดี๋ยวเขาเกี่ยมูชาตาอายุจังสูแล้วมันได้จ้าเสียเนี่ยโอ้กูกูว่าเลยกูกูรู้ดีกูเขมรอนามาละท่ามาละยินยี่พาสกัดจอยได้เลยกูกูดีลูลุมพบุสุรามีนุติทายามะพากันไม่รอหนีมาพากันไม่รอเยลุยงลุยเวชินเลยไหมกูกูมูดันลุยกาไอโนเวเน่ลีกาอย่างที่เวสองจามาบ้า นั่นนองเอลิสกันอยู่ทั้งหลายอันนี้จะนี่นี่แม่ยี่ตัวรอยามมีบุคคลมีนางเอเจ้าหญิงสาวทัดตัวยาดียาจะด้วยเพียงนิมยังแค่ท่านนี้ต่อมีนาจิกาช่วยจูสเลโก้สุดท้ามีเลียจีนี่กันดียิงเอ็ดทัดตัวมายี่ตัวยาลูเลโก้สองจีทับบุมาเทมิชาเลยเจ้าหญิงเลโก้สุดท้าจีเซนดูยงดูว่าเสกันไรงานยี่ตัวยาโกเซนโกจับยาบีพากเมรอยยงจีโกจับมือยงเล่นเนจ่าเลยตุลุอัลมาเมลูมิเซนเนสิกชาเลชามิชิวิส ทำมาเนี่ยดีเลยอยากรู้ดูกามูกองเนี่ยตั้งแต่กว่าตัวยาวเนี่ยจะเลยบีมูกองตะกะไรเรื่องสิยาดูเด็กคนนี้ทายังวันว่าจะบีมีตู้มาคอมยาเด็กเพียงใจยังเนี่ยก็ต้องฟิวดารุมาสักขั้นชายาเป็นสินเนี่ยจะเป็นยี่ทุกสันได้เนี่ยเปลี่ยวเยอะกับลามยาดาพี่มีจ้าด้วยหูเยอะเนี่ยเปลี่ยวเยอะการทัดต่อขั้นเงินตะกุบยุดอกเบี้ยลิทุกขั้นเนี่ยมามีจ้าทว่าลาต่อขาเลยอยากรู้อีแต่ยี่เจ้าว่ายงนี่เวียนเนี่ยพี่เนี่ยนี่ฮอลุบยามีมุโ
ကျွန်တော်ရဲ့ချန်နယ်လေးကိုလာရောက်နားတော်တာဆင်ကြတဲ့မိတ်ဆွေများအကြကြီးတယောက်ကလှမ်းပြောလိုက်၍ငါအောင်မော်ကဒီလိုဆိုတော့လူတတိထားမိသွားမှာပေါ့ဗျငါတို့ကြားညက်ခေါ်သွားကြရမှာပဲသူ့ကိုငါတို့လိုစရုံးနဲ့ရောင်နဲ့ပြင်ပေးလိုက်ရင်မကောင်းဘူးလားငါတို့လည်းသူ့လိုသဖြင့်ဖြန့်ချသွားရင်ရောလက်ရဘူးပြန်ပြောလိုက်ရပါဇက်ဟာတော်တော်ငကန်ကအားလုံးလားဒါပေါ်အားလုံးအသွင်ထူးကြနေရင်သူ့ကိုအာရုံ
ကျွန်တော်ရဲ့ချန်နယ်လေးကိုလာရောက်နားတော်တာဆင်ကြတဲ့မဟုတ်လားမှန်တာပေါ့ဘယင်းအောင်ကြော်ထင်တော်ရထားတို့တောင်ပါသည်အထူးစားဖြင့်ဝိုင်းကြီးကြရတဲ့ငါတို့ကတော့အကြည့်ခံချင်လို့မဟုတ်ဘူးနော်မိကြရောက်တဲ့အကြည့်မခံစေချင်လို့ကြာညူကသူ့အကြောင်းဆွေးနွေးနေကြမှာသဘောပေါက်မှာဖြစ်ပြုံးရလာထိုင်သည်သူဒီလက်ရပလူအားအကိုရင်းတစ်ဖွဲ့ခင်မင်းတွေ့တာနေပြီမို့အခုလဲအကိုကြီးနာညီမငယ်ကန့်ဟန်မျ
ဒီလိုအရင်နေမှုနောက်တွင်ဆိုးရင်စိတ်နဲ့တစ်နေ့ဖြစ်နေရသူကအိမ်နှပြန်ချီတယောက်တာရှိနေလိမ့်မည်။စီကားသောနေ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 လေခင်ဝဲမိုးကောင်းမျိုးအရှိမြောက်တကားမြင်းတီများစွာဝန်လာကြသည်။လူများအော်အော်တောင်းနေဖြစ်သွားပြီ။မြင်းတီများမှာမကြသေးမီကရောက်လာခဲ့ဘူးကြသောရွှေဘူစီတီများပင်ဖြစ်ကြောင်းအဝတ်အစင်နဲ့လက်နက်တို့ကိုမြင်ရုံနဲ့သိနိုင်ပြီ။မြင်းများစွာတဒန်းကြီးလျှောက်လာနေကြသည့်ထိတ်ဆုံနိုင်
ဒီနေ့ကတော့ကျွန်တော်တို့ရဲ့ချန်နယ်လေးကိုလာရောက်နားတော်တာဆင်ကြရမယ့်ဆွေမျိုးလှန်ရှည်ကြီးကိုလက်မောင်းမတဆင့်ကြောတွင်ကခါအတွားကိုအောက်ဆိုင်ထားဤဝင်းမှုကြီးနောက်တွင်တွေးတောက်ကြီးများအကြက်ကြီးများမောက်တို့မင်းညိုဝိဆွေနေဒါနဲ့တိုင်းက
ဆွေရီလိုက်ပါလာကြပြီရှီရီယာတော့ညင်းတန်းကြီးကိုမြူသားတို့ငင်းမုန်းနေကြစဉ်လမ်းတောင်တနေရာမှာမူကောင်းစီတီတစုကထွက်ပေါ်လာကြပြီဟောဘသူတွေလဲမြူတဲ့ကိုဘသူကွန်ပျူတာနဲ့ဝင်လာကြတာလေအလိုမြူတဲ့ဝင်ဖို့ကွန်ပျူတာတောက်ခံရအောင်မလားဟုတ်လားငါတို့ကိုကြည့်အောင်ဘသူတွေဆိုတာမသိဘူးလားဘသူတွေဖြစ်ဖြစ်စော်ပွားကြီးတုံးမဟုတ်တားတော့နှစ်ပါးရဲ့ကွန်ပျူတာရမှာဝင်ရမယ်ခမရတို့ကိုဘသူ
ောင်မင်းတို့ကပဲစော်ဝါကြီးရှောက်သွားပြီးတော့အလောင်းမတရားကြီးကိုရံတော်ဝင်းမူကိုတိုင်ချီတာကြောင့်အကြောင်းကြားစေတာစစ်တိရဲမတ်များချီတုံကြတုံဖြစ်ပေါ်နေရတော့လဲမန်တင်းကအိုးမရဘူးဗျာကျုပ်တို့မင်းသားခွင့်ပြုမှမျိုးတဲ့ဝင်နိုင်မယ်အခုခမည်းတော်မင်းသားကိုအကြောင်းမကြားပဲစိုးဝင်လာတယ်ဒါကြောင့်ရှေ့ဆက်မတို့ကြပါနဲ့ခမည်းတော်တဲ့ကဘိုးတူမင်းသားထံတတော်ဦးတင်ကြေအောင်ဝင်းမှုသည်ရေလဲရေချင်းစိတ်လဲဆိုးဟန်ဖြင့်နောက်လက်ကြည့်မိသလိုဖြစ်ပြီးပြန်လှည့်မပြောတော့ပဲရှေ့မှာမိုးကောင်းရဲမများကသာအမိန်ပေးမင်းတို့မင်းသားဘာသူလဲတော့ငါမသိဘူးမိုးကောင်းစောဝါကြီးကတော့အလောင်းမင်းကြီးကိုတစ္ဆာခံယူပြီးစော်ကန်အဖြစ်သာဆက်စီနေတာအေးအဲ့ဒါကိုမင်းတို့မင်းသားများနဲ့ငါတို့ကိုတားကျင်တပါဆိုရင်မင်းသားကိုယ်တိုင်လွတ်လိုက်ချေဒိမ်းမအောင်ငါဆုံးမပေးလိုက်မယ်ပြောရင်မြင်းကိုခြေဆက်ကခတ်တီတီဖြတ်ကျော်သွားပြီ။နောက်မြင်းများလည်းတချင်မယွန့်လိုက်သွားကြသည်ကိုရဲမတ်များငေးကြည့်နေမိများဟိတ်ကောင်မင်းသားကိုအမြန်တော့ရှောက်အောင်ကဟုတ်တယ်ဓမြတွေမဟုတ်ဘူးကတကယ့်ရှီဝတ်တက်တွေပဲငါတို့တော့ပြဿနာရှာမိပြီထင်တယ်။မင်းသားကတေချာမာထတာကိုမတားနိုင်အောင်ကလားဆိုပြီးရွှေစိတ်တော်ညှို့ညင်းမှာပဲအတေချာပဲကွ။မြင်းတွေမှာအများကြီးပဲငါတို့အင်ကနဲ့တားဆီးတော့မရနိုင်ဘူးလို့တင်ရအောင်မှာငတုံးရဲ့ရဲမတ်များလန်းကြားမှပြေးသွားကြသည်တဖြည်းဖြည်းနှင့်ရွှေဘုံမြို့ကြီးလည်းမိုးကောင်းဟိုနှန်းရှိရောက်လာကြသည်နန်းတော်ရှိမြေကွက်လက်နှင့်အပြည့်ရန်နာလိုက်ကြပြီးခေါင်းဆောင်လာကြသူများကကြောက်လေကများအတိုင်းတက်လာကြသည်စော်ဘွား၏အိမ်တော်ဆောင်အမှုရမ်းများကလည်းအပြည့်အလွာအကြောင်းကြသဖြင့်လက်ရာဘလူဆိုသူရောက်လျင်အတွေ့မခံသေးဘဲတရက်နှစ်ရက်မြစောင့်တိုင်းဥမင်ဟုကြံစည်သာသောစော်ဘွားကြီးမနေတာတော့မြင်းအုပ်လူအုပ်မှာအလွန်များနေပြီးထွက်မတွေ့ရမရနိုင်အောင်စိတ်မြန်လက်မြန်တို့များဖြစ်ကြသည်ဟုစော်ဘွားကြီးမရှိဘူးလားခေါင်းဆောင်ဖြစ်သူကမင်းနေရာဝင်းတော်မူကဖြေပေးရသည်ရှိပါတယ်တတ်တော်ကြီးတို့ချက်ချင်းကြွရောက်တော်မူတာနဲ့တဲခံပေးတော်မူပါသူသားတွေရောရှိသလားငါမြင်နေသေးတယ်တတော်ကြီးကြော်စွာနဲ့တတော်ထွေရင်အောင်မြင်တို့အိမ်တော်မှာရှိနေပါတယ်တတော်လည်းတိဟသူကတော့အဝေးမြို့ကိုစားရသူဖြစ်သူအတွက်မရှိကြောင်းပါဗျာမျိုးရဲကိုခွင့်ပြုမှဝင်ရမယ်လို့အမိန့်ထုတ်ထားတာဘယ်မင်းသားလဲမေးပြီးခေါ်ခဲ့ပါကောက်ပါပြီခတ္တမြအဆောင်တိုင်းပြီးပါအောင်အေးလို့အဲကန့်ထိတ်ဝင်ဝနိုင်ဝင်းမှုနဲ့ဘူငါဦးရက်ဆောင်နေကြပြီးမကြမီစော်ဘွားကြီးရောက်လာကြသည်ရေမြင့်ရှင်အလောင်းမရိယာရဲ့ဝင်းတော်မူကြီးဟုတ်ဆဒီဘက်ကြွားပါထိုင်ကြပါနေရာထိုင်ခင်းပေးပြီးနောက်ဝင်းမှုကစကားဆသည်ကျွန်ုပ်ကရွှေဘုံရတနာနန်းတော်ရဲ့လက်ရာဝင်းတော်မူမင်းကျော်အကဖြစ်ပါတယ်။ဘုန်းကြီးနယ်ပဲရောက်နေကအမင်းတရားကြီးအမိန့်တော်ကြောင့်လာရောက်ရခြင်းမှာစော်ဘွားကြီးကျွန်ုပ်ကိုမြင်မှုခြင်းမှာမြင်မှုမှာပါတစ္ဆာပေးလာကြတော့ကမင်းတရားကြီးညီတော်တို့တင်ခသူတို့ကျွန်ုပ်ဝင်းမှုတွေပါမလာခဲ့ကြပါဘူး။အိမ်မြင်မှုရင်တော့ကျုပ်တော့မှတ်မိလိမ့်မယ်မထင်ပါဘူးကွယ်။အမင်းအာယုံဝေးသည့်ချက်ခန့်ခဲ့ရတာကြပါပါကော။အေးလေဝင်းမင်းကြီးတို့ကြွလာကြတဲ့အကြောင်းကိစ္စများပါပါသလားကျွန်တော်တို့မင်းတရားကြီးကအမိန်တော်မှားလိုက်တော့ပါတားတော်အရှိဝင်မှုမင်းထင်တော်သာဖွဲ့ခံတက်ရဘလူမိုးကောင်းကိုဝင်တဲ့အခါအဲ့ဝင်မပြည့်စင်ရန်နဲ့စိတ်ဆန်းအောင်စနဲ့မရှိအောင်ကျွန်ုပ်တို့နဲ့တကွာမိုးကောင်းစောဝါကြီးကိုတိုင်ဂရုတစိုက်ပြုစုစောင့်ရှောက်ရန်မှာကြတော်မူတာပါမောင်တို့ကိုကျွန်ုပ်ကလက်ရဘလူထင်နေတာဒါဆိုသူတို့မရောက်ကြသေးဘူးပေါ့မကြခင်ရောက်လာကြလိမ့်မယ်ထင်ပါတယ်ကျုပ်တို့ခရီးလမ်းကိုတွက်ကြည့်ပြီးအနောက်အရှက်လည်းမရှိနိုင်ပါဘူးမြို့ကဝင်ကြည့်မှာတော့မလိုလားတဲ့အမိတ်ထုတ်ပြန်တာမျိုးကြောင့်အရှင်သားတော်စိတ်ချုပ်ထွေးသွားနိုင်ပါလေဟာဘာဖြစ်လို့လဲဖဲအမင်းကိုမောင်တို့ကမကြည့်မလဲဖြစ်ကြရတာလေတတော်ရဘာထုတ်ပြန်တာတဲ့မြို့ကိုဝင်ကြည့်ရင်သူ့ကိုအကြောင်းကြားပြီးမှဝင်ခွင့်ပြုရမှဝင်ရမယ်ဆိုတဲ့အမိတ်မှာအဲ့ဒီညီငယ်ကဖာကမဲတော်တွေစိုးရင်ပူပန်စိတ်နဲ့သူ့လူတွေကိုမှားထားခဲ့တာဖြစ်ပါလိမ့်မယ်အတန်လာရသူလှဲ့ကြည့်လိုက်တော့အခါပိုးအင်းကြီးရွှေဆက်လွယ်နဲ့ခေါင်းပေါင်းနှီးပေါင်းထားတော့ခတ်ထဲထဲမင်းသားတပားကိုမြင်ကြရသည်စော်ဝါကြီးတတော်တင်နဲ့လက်ရဘလူးလိုလူကိုသူ့ရဲ့နောက်ပါအမှုရမ်းနေနဲ့ညတားဆီးကြမယ်လို့ကျန်တာဟာအလွန်မိုင်မဲတဲ့အပြုတ်မှုဖြစ်ပါလိမ့်မယ်မင်းသားအရှိဝင်းတော်မူဟာကျွန်တော်တို့ဝင်းမှုများနဲ့အစွမ်းအထက်ဆုံးနဲ့ကြောက်စရာအကောင်းဆုံးတရေကောင်းမယ်ကျွန်တော်တို့ညီငယ်မတိစိုးဝါမိုင်မဲမှုကိုခွင့်လွှတ်ပေးဖို့ကျွန်တို့ကပဲတောင်းပန်လိုပါတယ်မင်းကြီးညီတော်လေးရဲ့စိတ်ထဲမှာတကယ့်ဝင်မှုမဟုတ်ပဲတပုံတကံတွေဟန်ဆောင်ဝင်လာမှာကိုစွန့်ယွန့်နေကြလို့ပါကျွန်တော်တို့သတင်းကြတာကသူနဲ့အတူမိုးကောင်းစစ်သူကြီးတူလဲပါတယ်ဆို
ဟုတ်ပါတယ်ပုံမူအိမ်နောက်ပြန်ချင်တဲ့အတူလာနေတာပါဒါဆိုမူကောင်းပုံမူဟာတပုံမမသိဟန်ဆောင်သူမမသိရလောက်အောင်တုံးအာလုံးသူလားဒါမှမဟုတ်မင်းသားငယ်ကပဲအကြောင်းလာကြီးသက်သူစိုးရိမ်လုံတဲ့သူပဲလားရွှေဘုံဝင်းမူဤစကားများသည်မာရီကြောရင်နဲ့ပြင်းထန်လာသည်ကမှန်၏သူတို့ကမလီမစားမှားယွန်းထားမှုအတွေ့မင်းသားမှာတီးခန့်နေရပဲသည်ကြောစွာသည်ထတ်တော်မင်းသားတစ်ပါးဖြစ်သည့်အားလျော်စွာမခံကျင်တော့အောင်ဖြစ်လိုက်၏တို့ရတွင်အပြင်သို့မထွက်အစေပဲဝမ်းတဲ့သို့မျိုးတိတ်ခါနောက်ထပ်မဖြစ်အောင်ကျွန်ုပ်ရဲ့သူ့ကိုဆုံးမတရေပေးခဲ့ပါပြီညီတော်ရဲ့ရှိသမျှအမှုထမ်းအရာအားလုံးကိုလည်းညင်ဝှက်စွာရှိကြစေရန်ဒိတ်စီထားလိုက်ပါမယ်အရှိဝန်းတော်မူကြီးရောက်ရှိချိန်မှာညီတော်နဲ့အတူဝင်ချတောင်းပန်ပါမယ်အခုတော့မင်းကြီးတို့ကိုအပြစ်ပြုမလို့ဆိုပြီးစိတ်နှလုံးတုန်နှုတ်နေတဲ့အတွက်ဈေးတိုက်ထားရပါတယ်လက်ရဝင်းမူမင်းကျော်အကာမကြေလှပြီမဲ့စောရကမတက်နိုင်တော့လက်ရဘလူရှမ်းနယ်သွားစဉ်ကအမှားတော်ပားလိုက်တော့မိုးကောင်းနယ်သည်ထုံထားပုံကံလိုဟန်ရှိသည့်အလျင်ချီတက်နှိမ်နှင်းမှတင့်မြင်ဟုသောဇကားသည်မှန်လေစွာဟူ၍တွေးမိ၏သူသည်မိုးညွန်းနှင့်အရှိဘက်တလောသူလှဲ့လည်နေရာမိုးညင်းနဲ့တွင်မရင်မတက်လို့သောလက္ခဏာများမတွေ့ရပဲယခုမိုးကောင်းကြမှာအာခံလို့တိအရေးအယောင်မျိုးစတင်မြင်တွေ့ရခြင်းကြောင့်စိတ်လက်မကြည်ဖြစ်နေရ၏။သောဝါကြီးသည်မစွမ်းနိုင်တော့ပဲတားတော်နှစ်ပါးအထူးအဖြင့်တားတော်ကြီးကြောစားကိုသာဂရုဓမ္မပြုရမည်ဖြစ်ကြောင်းသူနှလုံးသွင်းလိုက်လေသည်အငဲကောင်ရန်အောင်မြင်မင်းသားမှာကြောစွာဤလက်အောက်၌ကြာရောက်လေရှိကြောင်းပေါ်လွင်၏ကောင်းပါပြီ။အရှိဝန်းတော်မူမင်းထင်တော်သာလာတဲ့အချိန်ကြမှာစောကနောက်ရှက်တသီးတာမျိုးမလုံးမိကြမှုနဲ့ရောက်ပတ်တင်းတင်းနဲ့ကြိုးစောခြင်းမျိုးပြင်ဆင်ထားဖို့တိုက်တွန်းလိုပါတယ်မင်းသားရင်းသောအခါစောပွားကြီးကအာမခံသည်စိတ်ချပါမင်းကြီးအကျိုးအထောက်အတီးအမှုများနဲ့အခန့်ကြိုးစောရန်စီစဉ်သားပြီးဖြစ်ပါတယ်အိမ်တော်ထိတ်အမတ်ကြီးအားလှမ်းကြည့်သည်အမတ်ကြီးကိုကိုရွလျက်မတိမတာနောက်ဆုံးသွားပြီးအကယ်စစ်အဘယ်မှာမှကြိုးစောရေးပြင်ဆင်ကြအောင်မင်းကြီးအခုမှအပြေးအလွာစီမံရပြီတော့မည်မင်းကျော်အကာတို့ကမသိသူတို့တက်ခုနေထိုင်ရာခေါင်း50အင်ကြီးတစ်လုံးစီခေါ်သွားရနောက်တော့မြင်းတီ200ကျော်ခန့်ပါသွားကြလေသည်အပိုင်း20မိုးကောင်းမြို့တကားတို့လက်ရဘလူတို့စိုက်ရောက်လာကြပြီအနောက်တကားမှဝင်လာကြမည်ဟုအားလုံးမျှော်လင့်ထားကြတော့လေတကယ်တမ်းဝင်လာကြသည်ကမြောက်မျက်နှာဤဝဲဘက်ဆုံးတကားမှဖြစ်နေသည်လောက်လာကြပုံများကလည်းမထိတ်တာမလန့်တာရမတ်တော်တို့အစဉ်အမြဲနဲ့မဟုတ်ပဲတပုံးဓမြများနဲ့ပူတော်တူနေ၏အနဲ့ရောင်မင်းညိုအင်ကြီးများလက်ရိုးမင်းကြီးတိုက်ပုံများဒို့မဟုတ်ကြောပြောင်များနဲ့ဖြစ်ပြီးအားလုံးသမင်ရှိများကိုမထုံမဖွဲ့ချထားကြသည်မင်းသူတို့ဝင်လာကြသောအခါမြို့သူမြို့သားတို့ချုပ်ချကြလေဘိုမင်းအိမ်နာပြန်ချီကပုံကန်ထကြွသောရွာသားဓမြများကိုလက်ရဖမ်းဆီးလာသလိုဟုထင်လိုက်ကြသည်သည်ထို့ရာတွင်သူတို့ဟန်ပန်မှာဖမ်းဆီးခံရရသည်နှင့်မတူချစ်သူကြီးကိုပဲတစားကံပြုတ်လို့၍လမ်းပြခိုင်းကြဟန်ပေါုံနေ၏ဒိုင်းတစ်ဖက်နှင့်ဒုရှိများထိုးထိုးထိုင်ထိုင်ကင်ဆွဲထားကြသည်ဖြင့်တပြားများဟုတင်ရသည်မှာလည်းမလွန်ပေသူတို့ဤဒိုင်းဝိုင်းများသည်အလှပြယုံချင်းချော့ယုံမဟုတ်ပဲမြားစူးရာအပေါက်ပေါက်ဓာတ်ချက်ရာအစင်းစင်းနဲ့ဒံရာဒံကျက်အပြည့်ဖြစ်နေကြသည်ကအပွဲပွဲနှွဲလာခဲ့ကြသည်တကယ့်တိုက်ပွဲဝင်စစ်တီကြီးများဖြစ်ကြောင်းတတ်သိထူနေ၏ထိုအထက်တွင်ခေါင်းဆောင်ဖြစ်ရန်ရှိသောသူတွေကတီသောမျက်နာနီသောအသားရည်ဖြင့်မိန်ညိုအနှက်ဖြင့်ဖုံလင်းလင်းဖြစ်နေသောနီညိုရောင်မြင်းချောကြီးစည်းလာရာကြုံခဲ့ရပူသောသတင်းများအရလူရောင်ဆောင်လာသည့်ဘလူးဖြစ်လိမ့်မည်ဟုအတွေးမှားလောက်စရာအင်းကိုဟင်းသာဆင်းပြီးလျင်မြို့ကိုဘလူးဝင်လိမ့်မည်ဆိုသည့်တိုက်စာမှန်နေပြီထင်တယ်တေချာကြီးစန်းအသားနီနီမျက်လုံးကြုံကြုံနဲ့ဖနောင့်တော်ယုံမကမြင်းအရိပ်ပေါ်မှာလူရိပ်မထင်ဘူးကတေးကြတဲ့ဘလူပဲမြင်းလေတိုင်းအရိပ်နဲ့ထက်နေသည့်လူရိပ်ကြီးတွေ့ပါရက်နဲ့မမြင်ဘူးသောစကားကိုအခြားသူများကလည်းဟုတ်လို့လို့အနောက်ကမိမငယ်လည်းလူသားမဟုတ်မှမသိတာပဲဘူးလားကွာလူနဲ့တူအောင်မှမဖန်ဆင်းတတ်ပဲဟိုအကောင်ကြီးလည်းကြည့်ပါအောင်ထွားလိုက်တန်လိုက်တာကြောက်ဆိုင်ကြောက်ခဲကြီးလိုပါအဝေးမှလူများမိတို့မှတ်ချက်ပြုကြသည်ဖြစ်စေလက်ရဘလူတို့နားမလဲကြသည်ဖြင့်တီတီငင်ငင်နဲ့သာဆက်သွားနေကြသည်လက်ရဘလူသည်ဒိုင်းကင်သည်လည်းဖြင့်မြင်းဆက်ကြိုးဆွဲထားပြီးဒုရှိကိုပေါင်ပေါ်၌အလျားလိုက်တင်ထား၏ခါးတွင်ချိန်ထားသည့်ဓာတ်ကြီးလည်းကိုင်းနီအားတစ်ချက်ချက်ရိုက်လျက်ရှိသည်သူ့နောက်ရှိမြင်းများအလဲလူအုပ်ချဝဲတဦးသည်သောမိန်းကလေးနန်းကြညိုခေါင်းငုံ၍တိုက်လာတော့လဲမကြခဏပဝန်းကျင်ကိုစူးစမ်းလေလာသည်ကြညိုအားချံရံလိုက်လာသည့်မြင်းနစီသားတို့မှငတူရိန်နှင့်ငအောင်မော်တွေးတောက်နှစ်ဦးကြီးဖြစ်သည်
ngang phiu ngang ngang mien sa to atwi a chong yin ta ywe sin sit di do ji mya ga lo se ya o cha a cha ru nai ta u si shi ni cha bi a chei ma ywe ko ka si chai nai yin a den tu ro i ko ban sit ji han go bo mu ain na pyan chi bin le la mat ta ka ya yi tin nat kai o za sit di mya yi thai twen o za ji nga tai maung ga lo at di the po ywe yin go mau tha di tin nat go pa khong the mi chao tha le ye lan shao pon ga han ba man ma lon do cha tu lu su ga ပြုံးချင်းချင်းကြိုးတက်ကာကြင်များတိုင်းလွယ်ထားကြ၍တနတ်သားတို့လည်းလိမ်များကဲ့သို့ဝင်ဖြစ်နေ၏မိုးကောင်းမျိုးသားတို့မှမိုးကောင်းစီစီတို့ကရဲမက်အစ်စ်ဟုမှတ်ယူထားကြရာရဲမက်အတွင်မရှိသောယခုလိုတဏံများကိုမြင်ကြမှအမှန်တကယ်တိုက်ပွဲမှပြန်လာသည့်တိုက်ခိုက်ရေးသမားစစ်သည့်အစ်စ်များကဒီလိုပါစကားဟုအမြင်ပြောင်းသွားကြကုန်၏ကြောက်ရွံ့ခံရခြင်းလည်းဖြစ်လိုက်ကြ၏တောင်းဝန်သူများမရှိဘဲမြို့ရင်းတို့အတန်းနဲ့ရောက်လာလိုက်တော့ဘုံမူအိမ်နာပြန်ချီပြောလိုက်တော့ကြောင့်ကျိုးစုမိသူများအပြေးလာရောက်လာကြတော့လေခတ်တီတီဖျက်ကျော်သွားကြတော့ကုန်းမောင်စစ်တီတို့ရူရူဆိုင်ကြီးများကိုငေးကာရက်ကြည်နေကြရည်သူတို့ရောက်ကြပြီးအကြောင်းကြားလာတဲ့ပြင်စော်ဘွားကြီးကြောက်ဖြူဆိုင်အိမ်တော်ရှိမှလာဆောင်နေတော့ဘူမင်းကျော်အာကာနဲ့ဘူများဒီပင်ပထမအံဟော်သွား၏အလိုပြဘလို့ဖြစ်လာကြတာတော့ဟုတ်ရေရုံမီပြီးအနောက်မှအရိုက်တူတို့ဤတွင်မြင်ကိုမြင်လိုက်တော့အခါလက်ရဘလို့ဘာလို့လာသည်ဟုတဘောပေါက်လျက်ယုံမိကြလေသည်လံဝက်လက်ရဝင်းမှုနှစ်ဦးသည်အရှိဝင်းမှုဤအမှုအကျင့်အတွေ့အကြုံတို့ကိုအခြားသူများထက်ပုံသိနေကြမှာမဆန်းဆန်းနေသည်ကတော်သွင်းသူမိမပြိုတို့အားခေါ်ဆောင်လာခဲ့သောကြောင့်ဖြစ်သည်ညီသူလည်းမိသူအကြောင်းကြောင့်လည်းဟုမင်းကျော်အကာတည်လို့နေသည်ထို့ကြောင့်လေကားထိပ်စီမှအကျိုးထောက်နေသောစော်ဝါကြီးနှင့်တားတော်နှစ်ပါးရှိရာသို့လက်ရဘလူနှင့်နှုတ်ဆက်စကားပြောရင်းလိုက်ပါလာခဲ့သည်အိမ်နပြန်ချီကနန်းကြညိုကိုလိုက်လာရန်ခေါ်၍ငတူရိန်နှင့်ငကန်တို့နှင့်အတူလက်ရဘလူအနောက်၌ကတ်လိုက်လာ၏ဘာတွေကြုံခဲ့ရတာလဲငဆန်းသူလေးကရောဘသူလဲဘေးချင်းရှင်လျက်လှေကားတက်နေရင်မင်းကျော်အကာမေးလိုက်ခြင်းကြောင့်လက်ရဘလူငဲကြည့်သည်သူ၏မြေပုံကားချက်များအဝတ်ထည်ဖြစ်သွားရသဖြင့်မင်းကျော်အကာပြုံးသည်ကိုလည်းနားလည်မိသည်လူတမန်တော့မဟုတ်ဘူးဗျအေးပါငါသတိထားမိပါတယ်မြန်မာစကားလဲနားမလည်ဘူးမဟုတ်လားစောဝါကြီးကဣတာပါရဲ့လားခန့်ချမ်းပါရဲ့လားဟုသူတို့ကိုနှုတ်ခွန်းဆက်လိုက်သည်သူတို့နှစ်ဦးလည်းကျမ်းမှချမ်းသာကြပါသူဖြစ်ပြီးနောက်စော်ဘွားမဲတန်အကျွန်ုပ်ဖူးမြော်ရောက်လာသည်သာကတော့အကြာကြောင့်မဟုတ်ဟောဒီကစစ်သူကြီးအိမ်နာပြန်ချီကကျွန်တော်ရဲ့နှမကလေးတို့ကိုစော်ဘွားမင်းအားပြတာလို့ဒီဆိုရင်လဲလာခဲ့ကြအောင်ပါလိုရင်းကိုချက်ချင်းပြောလိုက်တော့ညာစော်ဘွားကြီးကနန်းချာညူဟာအလေးမမူမိသေးပဲတာမန်ရဲမတူကဲ့သို့သာဝစ်စားထားသည့်လက်ရဘလူအပေါ်စိတ်ဝင်စားခြင်းဖြစ်နေပြီအရှိဝန်းတော်မူဆိုတာမောင်လားကွယ်ငယ်ငယ်ကလေးရှိသေးတာပဲရုပ်စိအင်္ဂါလက္ခဏာကတော့ယာဒုကုံသိနဲ့လိုက်ဖက်ပါပဲကိုင်းအဲ့ဒီဆောင်ကိုကြွားကြအောင်စုဖြည်းဖြည်းလေးလေးကိုင်းကိုင်းလှုပ်လို့ဥဆောင်ခေါ်ငင်သွားသည့်နောက်သို့ညင်သာစွာလိုက်ဝင်ကြရင်လက်ရဘလူကမင်းကျော်အကာမျက်ရည်ပြသည့်မင်းသားညီတော်အားခက်ခဲလေသည့်လှုပ်ခမ်းမွေးဆာဆာနဲ့မင်းသားငယ်ကသူတို့ကိုလှစ်ကြည့်တတ်တော်လဲခံညာသောကျင်ဆွဲရှိသည့်မင်းသားကြီးကမူယာစအင်ဒရီအပြည့်နှင့်ရှီတူရှူမလို့အချားမကြီးထိုအချိန်တွင်ဟော်နန်းတော်ဝင်အတွင်တို့အဆောင်ရဲမများစွာဝန်သားဖြင့်ကွင်းမြင်တဲ့တွင်ကြံခဲ့သောဝင်းမှုတို့တို့များအားလုံးအမှုအရာပြောင်းသွားကြသည်မင်းကျော်အာကာ၏မင်းဒီများမြင်းမော်တက်လိုက်ကြပြီးမတို့ရှားသေးတော့လဲလက်ရဘလို့၏စစ်တီတို့ကတော့တစုတည်းဖြစ်သွားကြပြီးဝန်သားကြသောဘိုးကောင်းတက်များကစုနေသည့်လူတို့တွင်း၌ဝန်လိုက်ထွက်လိုက်လှဲ့လေနေရယူကြသူများအားရက်ကြည်နေကြ၏မိတိပုံပေါ်အောင်ပေါ်နေကြမှမသိရပေမဲ့သူတို့ဤလှူရှာမှုရာတခုခုပြင်ဆင်နေကြကြောင်းထင်ရှားနေမကြမီကြောပေးထားသောတနတ်သမားတို့ဤကာကြံများအကြားတွင်ဒုချင်များထိုးရိုးတော်တော်ဖြစ်သွားကြသည်ချီတက်လာစဉ်ကလိုတနတ်များကိုပခိုးမော်ထောင်မထားကြတော့ပဲရှစ်ခတ်ဆောင်ဆောင်ကင်ထားလိုက်ကြပြီလှန်ရှည်သမားတို့ကလှန်ရိုးအရင်ဘက်တဝက်အားလက်နှစ်ဖက်နှင့်ခွာကင်လျက်စည်ရည်လေးကျင့်တော်မူကဲ့သို့အတွင်းဘက်ဆုံးစီဓာသမားမျိုးကတော့မတက်ရလျက်လက်ပိုက်လျက်သာရှိသည်လက်ပိုက်ထုတ်ကြားတွင်ကဓာများညှက်လျက်သာသူတို့အုပ်စုငိန်သွားခြင်းဝယ်လက်ရဝင်မှု၏မြေတီတော်တို့ကသူတို့အားဝိုင်းရန်ကာထားလိုက်တော်၏အမှန်တော့မင်းသားကြီးကျော်စွာ၏အမိန့်တော်ကြောင့်သာတမျိုးလုံးတွင်ရှိနေကြသောလက်နက်ကင်အမှုတန်းများဝင်းတွင်းဝင်းပြင်၌လာရောက်ဆုံးဖြတ်ကြပန်ဖြစ်သည်ရွှေဘိုတပ်တို့ကိုတိုက်ခတ်လိုသည်မဟုတ်ကုန်းမောင်အင်အား250ခန့်တို့သည်သူတို့မိုးကောင်းမျိုးကိုထိထိရောက်ရောက်တိုက်ခိုက်ဖျက်ဆီးနိုင်လိမ့်မည်ဖြစ်ကြောင်းနားလည်ကြ၏အထူးသဖြင့်ပြန့်လွင့်နေသောကောလာဟာလများအရာဘလူးတက်မိုးတအူရဲတည်ပြလျင်ရန်သူတက်ကြီးတရက်ကိုထိုးဖောက်မှွေတိုင်းစွမ်းရှိပြီးထိုးဘလူးတက်အားရှမ်းတလိုက်ကွေ့မဏိပူရာကတဲများရင်ဆိုင်အန်တုနိုင်ခြင်းမရှိဟုကြားနေရရာအမြင်အရာလည်းဟုတ်နေသေးရောရန်လိုနေသူဟန်ရှိသောဘလူးတက်ကိုဥစွာရောက်ရှိနေသည့်မြင့်တက်များကဝမ်ပတ်ထ
ထင်း တင်း ကြနေသူ ထင်း တူတူ အို ပြောသားများ တွင် ကျုပ်တို့ တာဝန် ထားပါ စစ်ချလက်ချနေပါ ဟု ဂရီပေးတန် မင်းတို့က အနောက် မျက်နှာကို ကြည့်ဟူသော တရီပေးတန်များ ကြားနေရသည် စိတ်ယူပောက်က ဂီဂါက အော်ဟေရင် ထတိုက်လိုက်မှဖြင့် ဟု မိုးကောင်းရဲမတ်တို့ ယင်ဝဲ စိုးထိတ် ပူပန်နေကြသည် သူတို့ ဤ တနက် ကင်ဆွဲ တရေများ ယော့လာကြသည် တိုင် စိုးရိမ်မှု အချို့ရှိနေကြသည် ဒီလူများကို တနက်ဖြင့် ပြည့်၍ ဒီပါမလားဟု လဲ တွေးတောမိကြ၏ ဧကဲဆောင် တွင်မူ မွှေးထုံ သင့်မြန်နေသော လက်ဖက် 6 နှံ့နှင့်အတူ အငွေ့တလူလူနှင့် လက်ဖက် 2 အိုးများ ဧကံစကားပြောရင်း စော်ဝါးကြီးက မိတ်ဆက်ပေးနေ၏ အထူးသဖြင့် ဆွေဘုံမင်း ဤ တားတော်ငယ် တစ်ပါးကို ယူဆရသော အရှေဝင်းမှု မင်းသားလေး အာ အလေးပေး ပြောဆို ဆက်ဆံပြီး ပြူနေလေသည်အရှင်သားတော်အရှိဝင်းမူမင်းကြီးကကျွန်တို့တို့မိုးကောင်းပိုင်နဲ့နေမြေတဲ့ကိုမြည်တိအကြောင်းဖြင့်ရောက်ရှိလာကြတဲ့ဆိုတာသိပါရစေ။နော်လာရတဲ့အကြောင်းရင်းကတော့မင်းကြီးမင်းကျော်အာကာတို့လိုပါပဲ။လက်ရပလူတောင်မတင်ရေမကြဆိုလိုက်သည်သူကမင်းကျော်အာကာအာမိုးညင်းတို့အဘဲကြောင့်ရောက်နေတည်းဟုမေးရန်ခတ်သွားလေသည်သူတို့နဲ့မဆိုင်တော့သောအရေးဖြစ်နေတယ်လို့ထပ်ဆင့်မေးလင်လဲအလွန်သိကျင်နေသည်သဘော
င်းလဲလက်ရဘလူးကတ်တို့ကိုကြုံကိုချင်းလှက်ပတ်သွားနေတာတော့မဟုတ်ဘူးပေါ့ဖြီလိုက်မူတာတွေးနေလေတော့ဒီတို့ရသည်မမေးပြတော့ထိုးအခါဘုံအိမ်နာပြန်ချီနေမိသူတွေ့လာကြောင်းရောက်သွားကြရအိမ်နာပြန်ချီကဂါဂါနာနာရှင်းနေပြောပြရည်ဒါဆိုမောင်ရင်လေးကကျွန်တော်တို့ရဲ့ရန်သူတွေကိုပါနှိမ်နှင်းပေးသွားတယ်ခဲ့တာပေါ့ရွာသားတွေဒုက္ခရောက်နေတာကိုကူညီပေးတာပါမိတို့ပင်ဆိုဆိုမိတ်ဆွေရဲ့တပုံတွေကိုမောင်းထုတ်ပေးခဲ့တဲ့ကျေးဇူးကျွေးကျွန်တော်တို့အပေါ်မှာတင်ရှိသွားပါပြီမင်းသားကျော်စွာကအဖန်ရည်မြည်နေရမှလှမ်းပြောလိုက်သည်မင်းကျော်အားကလည်းတစုံစဲစဲကြီးရောက်၍သူ့လူတို့ကိုလက်ရက်ခေါ်ပြီးပစ္စည်းတစ်ခုယူလာခိုင်းသည်အလောင်းမတရားကြီးကိုတော့ဖျားစီကပို့လွှတ်လိုက်တဲ့စာပါဂျိုးတိန်တွင်ဆွဲပေးလိုက်သောကြေးပြားလေးတစ်ခုစာများထွန်းထားသောလက်ရဘလူးကိုကြည့်လိုက်သည်ငါသားငဆန်မိုးကောင်းရောက်လာမိကြသည်မင်းကြို၍အမအဆပြူရမည်စနိုးစနောက်မရှိပါစေနှင့်လေတံအရအလောင်းမတရား၏အမိန့်တော်မဟုတ်ဘဲဘိဗျာကြီးဆန္ဒဒေဝီထံမှအမသာသာဖြစ်ကြောင်းသဘောပေါက်လိုက်တော့လဲမတိဟန်ဆောင်တာနေလိုက်၏မိုးကောင်းစော်ပွားနှင့်ကြော်စွာတို့ထံလဲအဖက်ရန်ကမ်းလိုက်သည်ကြော်စွာကစော်ပွားကြီးအားဖတ်ပြပြီးတော့အရှင်းသာတော်စနောင်စနေမဖြစ်စေဘူးကျွန်တို့တို့တာဝန်ထားပါဒီကနေ့မှပဲမင်းကြီးမင်းကျော်အားကကြောက်ရွံ့လာစဉ်ကမိုင်မဲနားမလဲပဲတားဆီးခဲ့တဲ့ကျွန်တို့ညီတော်ရဲ့အပြစ်တွေကိုဝန်ချတောင်းပန်လိုပါတယ်မင်းကြီးတို့ကနှစ်ပြည်တောင်ရွှေတပြားတဲ့ကဲ့သို့ချစ်ကြည်မြတ်ရေးကိုထောက်ချင်ပြီးခွန်းတော်ပေးကြလိမ့်မည်ဟုလည်းမျှော်လင့်ပါတယ်တင်ကဘာအကြောင်းကြောင့်အခွင့်ရမှဝန်ရမည်ဟုအမိတ်ထုတ်ရပါလဲမင်းနာငယ်မင်းကျော်အားကအမိတ်ကိုရဲအောင်မြင်မဖြစ်တဲ့နောက်တော်ကိုကြည့်ရကျော်စွာကပင်ကျွန်တို့ဆိုခဲ့ပါအတိုင်းဝန်တော်မူအမှန်မဟုတ်တပုံတကံများဖြစ်နိုင်သူယူဆမိတော့ကြောင်းပါရှိစေတော့အစောကလက်ရဘလူးပြောလိုက်တယ်ဟိုမင်းကလေးကိုခမည်းတော်စစ်သူကြီးကစော်ဝါမင်းထံပြလို့တဲ့အဲ့ဒီအကြောင်းကိုလည်းကျွန်တော်သိလိုပါသေးတယ်ထိုအခါမှာအသွင်ထူးခြားနေသောနန်းကြာညိုကိုကြည်လိုက်ကြတူတဲ့ကျော်စွာတို့ကတနေရရန်နဲ့မြင်မှုကြတဲ့ရောထင်မြင်မိကြ၏စော်ဝါကြီးကတော့မမြင်ရသဖြင့်အနီးတို့ခေါ်ပြကြရသည်တွန့်တွန့်ဆိုးဆိုးဖြင့်ကြာညိုကတ်လာသောအခါတေချာဆူးဆိုက်ကြည့်ပြီးတော့တယောက်ယောက်နဲ့တူနေသလားပါကွယ်သူ့ကိုဘယ်မှာတွေ့လာပါလဲဘာလိုမျိုးလဲရှမ်းနေပဲလားလက်ရဘလူးဖြီသည်ကျွန်ုပ်တော်ထဲမှာစုံခဲ့တာပါသူတို့မျိုးနွယ်ဝင်မိသားစုတွေနဲ့လူကွဲလာလို့ပြန်ပို့ရစီရန်ခေါ်ကြခြင်းဖြစ်ပါတယ်ထမန်လူမျိုးလို့ဆိုပါတယ်ဟေးလကွယ်မျက်ခုံးပြူပြူထူထူကြီးနှစ်ဖက်မြင့်တက်သွားသည်နှာခမ်းမွေးပေါ်ပါကြီးကြီးလည်းတလုံးလုံးဖြစ်လာသည်ထမန်ဟုတ်လားသူတို့ရှိကြသေးတယ်ပေါ့အနှဲငယ်တာရှိပါတော့တယ်လက်ရဘလူးမှန်းပြောလိုက်သည်စောဝါကြီးကကျွန်တော်တို့ဘိုးဘွေတွေလက်ထက်ကအမျိုးတော်ဆက်ခဲ့ကြတယ်သူတို့နဲ့ပရိပခတ်ပြစ်ပြီးမင်းသားကြီးတပါအထက်ဖက်ရွှေပြောင်းတင်းချောင်းသွားပြီးနောက်မှာတော့လုံးဝအဆက်အသွယ်ပြတ်သွားခဲ့တာပဲအဲကျုပ်အကြီးတော်တူကတော့ငငယ်ကခီးသွိုင်းပျောက်သွားခဲ့တာအခုမြင်နေရတဲ့မိမငယ်ဟာသူ့နဲ့ရုပ်ရည်ရိုးဘက်ကအလွန်နှိမ့်ဆက်တူညီတယ်လို့တရေရေတော့မှတ်မိလာတယ်တို့ဆိုလျင်ညီကြားတီစော်ဘွားအကြီးတော်နဲ့ပတ်သက်နေသောမျိုးဆက်ဖြစ်နိုင်ပြီသည်ဟုတ်သားပါခီမာတို့နန်ဒီတို့လိုမျက်နှာကြမျိုးပဲကျော်စွာကမှတ်ချက်ချလိုက်ထိုအကြီးတော်သည်နန်းကြညိုဤမိခင်အဖွားတယောက်ယောက်ဖြစ်ခဲ့သောနန်းကြညိုလည်းစော်ဘွားကြီးနှင့်ဆွေမျိုးနီးဆက်တော်လိမ့်မည်သာသည်ထိုအခါမိကွန်းတစ်ခုပေါ်လာသည်ဘုံမူအိမ်နာပြန်ချီကမေးပေးသည်သူကထမန်းကြမျိုးလို့သိရတယ်ကျွန်တော်တို့စော်ဘွားကြီးနဲ့လည်းအမျိုးတော်ဆက်နေပါဆိုပါကတော်တဲ့ပြန်ပို့ရမလားမိုးကောင်းမှနေတယ်လားဆိုတာစဉ်းစားတင်ပါတယ်ထမန်းကြဟုတ်လားထမန်းကြဆိုတာလားမင်းကျော်အကာကြီးအမေကိုစော်ဘွားကြီးလက်ကပြပြီး
ဟုတ်ပါတယ်ကွယ်ကျွန်တော်ရှင်းပြပါမယ်ဟိုတုန်းကစီခန်းဆိုတဲ့မျိုးကြီးကိုထမန်ရှမ်းလိုမျိုးတွေတီထောင်အုပ်ချုပ်ခဲ့ကြတယ်သူတို့ဟာပညာရှင်တွေအစွမ်းထက်တဲ့ကာထာမန်တွေတက်မြောက်ကြသူတွေပေါ့နာနာရုပ်အတက်နဲ့ကြားဝက်ဝင်းဝင်းမှုတွေတောကောင်းတွေအတွင်ကူးပြောင်းနိုင်တဲ့မန္တန်များပန်းတိုင်ကြပြီးမြို့ကိုကာကွယ်ခဲ့ကြတယ် မော်လခေါင်ကြားခေါ်တဲ့ကြားပူများဟာအမြင့်မြတ်ဆုံးမုံလွေဖြစ်ကအယုံနိုင်ဆုံးလို့ခေါ်ကြတယ်ကွနောက်တော့ကြားပူဖြစ်တဲ့တောလဲတဲ့မင်းသားတစ်ပါးဟာတာလီပီကမျောလာတဲ့စောမယ်လအမည်ရှိတဲ့မင်းသမီးတဦးနဲ့ညာပြီးဖွားမြင်တဲ့မင်းသားသုံးပါးကကျုပ်တို့မိုးကောင်းမိုးညင်းမိုးမိတ်မှုမျိုးများကိုတီးခဲ့တယ်လို့ဆိုရှိပါတယ်ဒါကြောင့်သူသာတကယ်ထမံမျိုးဖြစ်ခဲ့ရင်ကြားအဖြစ်ပြောင်းနိုင်တယ်
ชิลิอาสวาบิโอบิวิมอพีนานิกาเอ็นนับยันจิกามิงคลีโกสวาจีแทนเอตินเนลูจันโอมบิโอเกบูลาเลียบลูโกแลมบิโอดิเลียบลูอพายเงบีนอสกามาเปียนดิมิเมนจ์จ่ออากากาสโอดิจันโอตบอว์ยาสโอลูเชมิงคลีโกเมบีตูเนจินเนโซยินเนบาซิตูรูมโยซีเปียนูเรสโอลเปียนมาซิจันโอโดกับยอกเวนิเลชาบาบิญญาเยนเนตัวอพูดันโดชิมิโอตูเปียนดูยาระ มูตอเรกูเปียมลูรูรอบาดีดันอะไรดูคอสซองซองเชียวยาบาลีเมมเมนจีจ้าจ้อยสกาสูนันเลียบลูกะเคเอเอพิโอลาดีตู้กูมูกามามาทากันไหนมูจันโอคอตัวบิตรูลูมิวแทมเปียนอพูส่งเพียทาบีบีเฮ้ยโยสวัสดังเงยยังเอาเมียงาทากูสวยทาเลยทายาเลบีเมจ้าอากาเลชีชีสเวงเงกูการเจ้าบีไลกาเช็ดเชนทาสวยตรงเย่เลยดีเมจ้าจ้ามา ยังมองจุลีตาไทยในที่ตัวเลยไอ้หน้าเป็นจีก็รอกงกงกว่าเพียงนี้และอยากรู้ตัวยาวตาอพันย์มวยมวยกูอีอีซีซีมองนี่เลยต้องมาเบี้ยท่าไม่เย่มองอยู่มีอะไรมาจีจีไปในสัตว์เด็กมิ่งเอาข้อมูลละอพันย์ก็กูชายวิทายุบอลเล่นละกับตัวไลตีสก้าวูยังเอาเมียมาพีเด้พวกเจ้าหนอนอาจียาโจซัวก็ตู้ตัวกูยิ่งพิชชาเชมุสีตัวเว สู้ใส่จีนเลยดิอะไรเป็นแม่มาเป็นซีซีเจมุสโซยเปียนทางนี้ไรประมาณนั้นเองพี่ยังได้ยาบลูปงอ่ะเลยจะเปียทักเขาตรงมีเกตุสีลาดิมินางเอทิลันลาบีเปียนทางด้วยเป็นมินโจอากาเลแต่เอเนตุทากูจะพีพีเปียนทางนี้ทุกเรื่องเลยยาบลูอีอันนั้นตัวยังอมยิ่งจงยงบูดูสุยลายะเลยยาบลูก็งานออกมาไม่เย็นเลยพี่ทุกลูกก็ยังไม่เย็นเลยพี่ผมอีนับยังชีออกทางทุลาดิเฮ้ยมินเลบียชินเลยล่ะตัวซัน ทุกข์ขามาจงยงอ่ะไม่นางเอโก้แต่เช็ดจีเลยไม่จีมันเนี่ยน่าสุดด้วยอพันย์ก็เอซ่าท้าพยองกันท่าดีเลยอยากรู้อีเล่เล่ท้ายุบออกมาจุดด้วยจันโอบิโอระเสกโซเซียปารุลาอาลุงไม่ละดิเมจ่ออากาเปียนทางก็เล็บอยู่ในตัวเวโก้อมูรันตูก้าเนียเปียนชานีจันโอรู้ยังสวยมิวดาจิงโอเปียมาไอหนังมุสุยงโอยังอมีอีสก้าโก้ตูก้าเล็กกับเปียทลายบีเมนได้ยังสวยมิวฮาทำไมลุมิวรู้ยัง สวยมิวเลยพี่บาร์เลยเมนารุเนี่ยแล้ววิบิเมตูรุลูซูพูนมาหรอไม่ใช่ไม่พี่รู้ว่าในตู้มีดาวจูงตัวว่าตัวยาจีเกะอะไรจันโอโกะกูยี่ต้องเก็บอะไรถ้าเจ้าตู้โกะมูโกะมามาทักกันในมาบุตัวเจ้าลุนอะไรได้ใส่มาเลยเช่นตาเกะกวนอะไรสวยมิวเลยโกะเปียนด้วยยาบีมาส่งชงมาขันในมาบุโจโจะก็เว็บเบียวเปียนดิตัวก็มูโกะมามันเลยจันโอทัดตัวจาระมาบุล่ะตัวเจ้าเนี่ยตัวรอ ตัวเรื่องมาอยู่อาทิตย์นี้จ้าละเมื่อนั้นเราไล่เขาเลยไม่อยากรับถิ่นมาเลยแม่มาเลยถ้าไม่แม่แกงจังเต็มที่ที่เปลี่ยนยาวละด้าเจ้าหน้าร้อนเนี่ยยิ่งจะชี้เจ้าลูกสัวมาบ้าผู้ว่ามุ่ยปัญญาเยอะชัวร์เลยเจ้าหน้าดูเต็มจีมาดีเด้เป็นอยู่บ่อย่าเจ้าหน้าก็รับเป็นรูดูดียาวกูมาดูรูดเต็มจ้าไปเลยแม่ตัวมาเทมุมาเป็นเจ้าหน้าทัดตัวเลยเว้ยอยู่สามีบ้าเลยเจ้าหน้าตัวตู้ไม่อยากบ่าวแม่ทุนเอา เต็มมามาอย่างพี่แกตัวสกาวันดีอันนี้ถ้าทำอยู่เพียงตัวเพียงอ่ะสบายจิตอาบานเนี่ยสมัยนู้นก็นั่งจานอยู่อ่ะวันวันเพียงเพียงนี่จะจริงกูยังจะอยากแบบนี้จานอยู่ก็รอกลางคาคาไอ้หน้าเพียงจีก็เลยไอ้หน้าสามูรามยานเนี่ยตารอนนับไปดูมีอะไรไล่เรื่องตรีบินีเมนูเจ๊เจ๊เอ็ดเร็วๆเจ้าผิวหัวนั่นจีอ่ะอาเมงลาเซนยี่เพื่อตัวมันตีเอล่ะยามมีมิซาจานเนี่ยเอ็ดอ่ะแต่มันยังบุ๋มบุ๋มบลูซีบีไต่เด็ดเด็ดเดียร์เนี่ยเมนูมัน
tu jauh ngaku orang yang kaya bibi, acem memihara kangsung me, minu kuku kuku sah bija, teng teng jat melomi zinet, minco aga gale, yang awam yang menaku cie, layar berubah kuku, sahui di tu suradi,
ไอ้ยังไงก็โตจูทองนี่เลยนี่พี่เราก็ปูทำมาเพียงไหมแล้วยาบริการของยิ่งใหญ่ดีตัวก็รออย่างอมยิ่งจะเจ้าด้วยตัวโบราณสิ่งกูปูยุติลบไปดีเมื่อนางเงดีปงการรูดูพี่เลยเมื่อนาจิกาปูยุแอนเนชินายสวัสดีกับเด็กแอนเนจีเนี่ยพี่สุรเมื่อนานับบาลงูรอช่วยพวารอออกมาไม่เบี้ยววันทั่วข้าราชการคนนั้นมั่วผู้ไอ้ยาอย่างกูตาจิกาไปสักขนาดไหมตัวกูติดสาบบีเงกูผู้ไม่แม่ขอกับบ่เมื่อเจ้าอากาศตัวตาวันเปลี่ยนลุ่ยไปยาจีนับตัวบงยาดีกองทัพยืนยันสินสารนี้สบายบ่รูปยันในไหนตัวและยาบลุยยาเล่มาที่มาตัดตรงนี้ดีกูมีตัวมาตรีมาทำมีอเมริกาตัวตัวร่ามาถอยยิ้มเขาถอยนี้เช่นเช่นส่งเพื่อนยาตัวเจ้าหน้าชกตียาจีเป็ดไปตัวมีนาดีเป็นเนื้อเงี้ยนิมยาจีเจ้าตัวจีก้าทายุบบ่มาปะกว่าอันนู้นเป็นอันนั้นด้วยยาลาดูกูเล่บ้านไปไล่เช่นนี้ทุกตัวลุยอับยมยูกูมันเนี่ยทีมข่าวลูน่าวัยยาตินเนี่ยเบจจ์อิมยาท้อด้าทศดายาดีกว่าเลยตุ้มดีเลยอยากรู้กังวลนี่เจนเมื่อเจ้าอากาศตัวเงินนี่เจนนายตุรุเรนเลยสบายใจเนี่ยนั่งจานอยู่ในเสียงนี่จ้าเจงเว้ยลูดูที่ส่งยึดกังวลอาซาจุกาเลยอยากรู้อันน่าวมาหนุ่มยาเลยดีอากวยมาอยู่ที่ทวีปยาเจนพี่ตัวเองตัวกูมีดูมันไม่ไรทุกตัวอีเล็บพี่มามาส่งยึดกันแล้วแต่เชื่อคนอื่นอายุว่าเปลี่ยนตัวเลยจะพังพังอาตองขัดแต่นั่นเชื่อตรงยังไม่ได้จะเลยอยากบีน้าวอัตมาทุกตัวยังเส้นนั่นเจ้าลูกเมียเล็กจีจ่ายาอู่กองธรรมะกู้เสื้อมีส่วนยึดของอาท้าเพียงสีทองทุกสายทารีและยาบลูกเมียจ่ายาที่ยังในเทมาเป็นนิ่งจ่ออากาศเลยท้าเพียงปานเฉลยยังว่ามาจ่อที่ท้าอู่ชมพ่อถอยตัวดีส่วนมาอัดดองตะเพลเปลี่ยวจ่าล้วนเส้นตัวบีจันตะเพลเทเพียงยักไก่ยักแกมเพียงในยาเลยดีชีเดียมยากกู้มีกู้ยาท้าหัวกู้ในบีตัดดีดีจุยปานในยาดีฮ่าส่วนเมย์ฮ่าส่วนยังไปลุลุตัวละเลยเจ้าจ้อยอดันยังเอาเงินเราไม่นับเป็นเลยบีอันนั้นส่งในมือมือท่าดีส่งรถทัวร์ละก็และยาบลูอายังอยู่หลายเจ้าเจ้าจ้อยปีละบีจานอยู่เลยก็ไล่ปลาละดีงั้นแกนี่งั้นตัวเองเราข้ามาจากด้วยสิดูอารมณ์กูที่ดีใช้จีก้าเช่าหลายจ้าดีตัวเราและยาบลูอันนี้สู้มีจ้าตัวก็ทุ่งจามุดคู่กูด้วยจงยันดีและยาบลูอ่ะส่งอาทุ่งใส่ตาลีดาวกูส่งเนี่ยตะวะสบายบ่ทุ่งท่ายาสบายบ่ตัวเมียสีจ้าหลายเจ้าสิบีตัวเราดีท่าด้วยตัวเสียงวันนี้จะเห็นพี่อันนี้ยองท้าตัวบ่อายีเมียมีอาบีนี่เลยดีเอาน่าเป็นจีอู้ซงตรีท่ามีตัวบีตัวดาวดาถ้าเกิดตัวดาวดาวล่ะยิ่งยุ่งไรดีจ้าตัวก็เลยท้าตัวกูจีก้าถ้าผมไม่น่าเลี้ยงตัวดาวเดือดสุดละท้าละเดี๋ยวจะรับบ่ท้าก็เลยไม่ยองตัวส่งนี่ผมก็เลยทุกเมียตัวที่จะมาไม่จ้าละเว้ยดูรู้ดูทุ่งเส้นเนี่ยท้าเส้นยาอันอ้อตัวจีนี่ก็เลยอยากดูว่าจะยุ่งอีกแล้วกูสวยไรเลยเจ้าหนูขยี้วิ่งก็ลายลูน่าอยู่เช่นนี้บ่าวสบายกันยาฮู้บีร่ามอนไตตูมอนเทนูด้วยเอเดรีน่าเนี่ยบ่สาวน้อยสิปูบีเลยจ้าบ่าวเว้นมูจิโร่กองกองน่าอยู่บ่าวพี่เจ้าหนูเอเวนบ่เจ็บงกันยังเลยคุณบุยบ่าวลูเจ้าหนูต้องมาบ่ายสิยาวอะไรกันยานี่ทายจะบีร่าไปเจ้าหนูจะน่าบ่าวเก้กูมีช่องตัวจ้าละบ่เมื่อเจ้าอากาศขอเลยที่เมื่อเจ้าอากาศชิมาทัวร์อยู่ตุนน่าตัวนั่นจะอยู่กูไล่สิบีมาลายาบลูทัวร์ที่ทุนน่างาจูเรนูไล่ไล่วันเดินไหนพี่เนี่ยจะดีกว่ามีนี่ไม่เจออาการมีคงช่องตัวดีที่มาบาร์พี่เนี่ยได้เลยตัวรถทัวร์อะไรกูมีมาสีบูดะตัวสีบีตัวจะบีเป๊ะเป็นอะไรยันเดียจะต่อยูขันตาจะมีอะไรตีส่วนเลยต้องต้องยี่ยันนี่ละใจแต่มีลุงอ่ะมูรันวิเจ้าเนี่ยจะได้ไหมมีสีบูดะอุกกับเปียวเปียวเปียวไหลเขาบอกตัวรถบาร์ด้วยนะเนี่ยจะได้เลยมีนี่รถทัวร์บีเมทินุลามดีเมื่อเจ้าอาก้าอ๋อเย่บีไลดีตู้ด้วยดอเยี่ยจะกองทุนจะลงตะคุบพิมีมาบีได้ดอเลยยาบลูด้วยเลยปานไหนมาดีชิวสติมาจามาลูที่ยาวทว่าลาดีกว่าเมื่อเจ้าอาก้าเลยยาบลูก้าเมื่อเจ้าอาก้าขนาดน้องกูมีท้องหูสูงก้าทั่วดูแทนยาวไปตู้รู้เป็นมาดีสีดอเจ้าอย่างพี่นายดูอยู่สามีอยู่เมื่อเจ้าอาก้าไล่มาตัวงั้นตัวเรนูก้าเลยยาบลูน้องมาทัชเชลไลน์เนี่ยลูโอเทมาทว่าลาดีบลูตาตาก้าบลูนาก็ตีดูเปล่าเลยดิแต่ยาบลูก็มุกงอตมีอันเนี่ยโฮน้ำวันบอกว่าแต่เลสิจีน่าท้องในบีทั่วทุกอีจอกบอกเลยดิเจสุบาเบฮ์ลงตามวุชิบาเลยเมื่อเนี่ยเป็นแม่ตัวบีน่าอยู่เอาละแกสวัสดีแต่ต้นนั้นอุไลปูดีกาพงศ์จังเนี่ยตัวว่าข้าน่าเทวาลาโตเอ็นจีที่สองเอ็นเชียมยาโกรมาดูยาสีบามยาลาสาวในใจดิตัวดูอาลงนี่นายละเอาเจวันบีแต่ยาบลูด้วยยังร้องตลอดตะคุบเป็นท่าดิเมียมยาโกเอ็นเอาจังไตลงจีด้วยชีไรจ้าตัวก็ยิ่งสาเนี่ยตองยาขจงติ่งเลยสาวในใจตัวยาหินวิ่งวิ่งพี่ไตเบียมจริงจริงท่าตัวยาโกตัวยาเด็กนี้ตัวดูจีเนตว่าจ้าเลยดิแต่ยาบลูก็เมื่อเจ้าอากาศทั้งตัวลุดอุศิลก็งั้นตัวเองเอาหมอรู้อาเกิดจากสกายเบียวในบีเอโมแต่ตัวนี้อ
ထုတ်ပိုးများကိုအိမ်မော်တို့တင်နေကြခြင်းတွင်လက်ရဘူးအနောက်ဘက်မှလက်ကနဲ့ထွက်သွားကြောင်းကြာညိုမြင်လိုက်ရ၏။ကြာညိုလည်းလောလောဆယ်ကျွန်းပုတ်လုံးလျှံများကိုကြော်လွှားခုန်ချပြီးပြေးလိုက်သွားရာမျက်ချီပြက်မခံပါတကားဟုသောအဘိဓမ္မာနှင့်ငတူရိန်တို့ပြုံးမိကြသည်။တမျိုးလုံးတွင်ရဲမက်တော်များလှုပ်လှုပ်ရှားရှားသွားလာနေကြသည်ကိုတွေ့ရ၏။တာမန်အသေးသားတွင်ပတ်ပေါင်းပေါင်းလျက်ခြုံဆောင်အောက်ဝယ်လက်ရိုးအင်ကြီးရှမ်းပေါင်းဝီနှင့်လက်ရဘလူကိုညီတူမှနှံ့မိကြလိမ့်မည်မထင်ဤသူသည်မြင်းပေါ်မှဆင်မရှင်းတဲ့လူပါဟုပြောသည့်တိုင်ယုံနိုင်စရာမရှိသည့်အတွင်ကြာညိုကလည်းခြေဆောင်ပါတစ်ဆဲကိုခေါင်းမပတ်လျက်ခြုံလိုက်ရာအခြားအမျိုးသမီးများနှင့်မကွာချလိုက်သူတို့နှစ်ဦးကခတ်တုတ်တုတ်သွားလာနေကြသည့်မိုးကောင်းအဆောင်များကိုဂရုမပြုဘဲကြော်ဖြက်လာကြသည်ကြည်ရသည်မှာမင်းသားနှစ်ပါးလီသူတို့အလိုရှိရာကိုမရဘဲရွှေဘူတံများကိုပြန်လွှတ်ခြင်းမရှိချေလုံယုံရဲ့အတွက်ထူးစီမံနေကြရာတကားပေါင်များနဲ့အဆောင်များတိတိကျကျများနေပြီးတက်များပင်ချနေကြသည်ထို့သောအဆောင်အလုံးပေါ့ပေါ့တန်တန်ပျော်ရွှင်ရင်မောစကားပြောနေကြဆဲဖြစ်ပြီးလက်ရဘလူတို့မြို့ပြင်ထွက်လာသည့်တိုင်အေးအေးလူလူရှိနေကြတော့ဖြစ်သည်မြို့ပြင်လမ်းမော်ရောက်မှလက်ရဘလူကကြာညိုကိုလှဲ့ကြည့်သည်ကြာညိုကလည်းပြန်ဆိုင်ကြည့်နေလက်ရဘလူကပြုံးပြလိုက်ရာကြာညိုထံမှလည်းအပြုံးကြီးကြီးတစ်ခုပေါ်လာသည်ထို့နောက်တွင်မူလူနှစ်ယောက်အနောက်မြောက်ဖက်သို့ရှောက်သွားကြသည်ကိုမြို့ရိုးပေါ်မှအဆောင်များနောက်ဆုံးတွေ့လိုက်ကြလေတော့သည်အပိုင်း22ရေမြေတောတောင်တို့သည်စိန်လန်းစွာနေချင်းစပွဲတာယာလှပြီစွာမိကိုတလူလူတောင်ယာများနှင့်ဝေးခဲ့သည့်ဤမာပဲချမ်းတွင်ရှိနေသောမြက်ခင်းစိန်တော်ကြီးများရေညှိရောင်ကျောက်တုံးကြီးများအကြမှာစီးနေသည့်ချောင်းယိုများခြုံပင်ပေါင်းပင်ထူထပ်သောမိုးတစ်တော်များကြောင့်ပင်မန်းတော်လဲခီးရောက်မှန်းမသိပောက်ခဲကြ၏မျိုးထူးတွက်လာစွာရှေ့မှသွားနေသည့်နန်းကြညိုနောက်သို့လက်ရဘလူအမိလိုက်နေရသည်ဖြင့်ချွေးများရွှဲနှင်နေကြညိုကတော့ဇောနှင်းမှုတရောင်ပြီးတရောင်တက်လျင်တရောင်ပြီးစင်ကျင်နေသည်တဘာဝအတိကသူ့ကိုလမ်းပြခေါ်ဆောင်နေ၍နဘောမပန်းနိုင်တောယုံကြီးတကောင်ဆွေကနဲ့ခုံသွားသည်ကိုမြင်လိုက်လျင်လက်ရဘလူကိုလှဲ့ကြည့်ပြီးခုံပေါက်လိုက်သွားရသည်လက်ရဘလူကမိချဟုအော်ကန်ငေါရမ်းပြမှပြုံးဆက်ဆက်နှင့်ရက်ဆောင်နေလမ်းဝဲတွေးသည်မြသောစားကောင်းတောက်ပွဲအတိတို့ကိုခုစကဆောင်နှင့်ထုတ်လာသောကြောင့်လက်ရဘလူကြောပေါ်၌လေးနံသောအထုတ်တစ်ခုရှိနေသည်ရှမ်းပေါင်းမိသည်လှုပ်ရှားရလွတ်လပ်တော်လဲဘောင်းမိတို့နှင့်ပစိုးအောက်ပိုင်းကြိုက်လောက်မပေါ်ပါဟုထေရေဆိုးထားသောအောက်ခြေပိုင်းကလည်းတုံဆွဲထားသလိုဖြစ်တည်းအကင်လွတ်စေရန်ဓာတ်ကိုခစည်းကြိုးနှင့်ခြေလာကွေ၍သာတော်တော်သည်သူတို့ဦးတည်သွားနေသည်ကရခင်စကန်းချပူသောနေရဟောင်းတစ်ခုစီသို့ဖြစ်သည်ယင်းနေနဲ့၌မင်းကျော်အခန့်ထံဘလူးတတတူရောက်လာပြီးသူတို့ထွက်ခွာတော့မဖြစ်ကြောင်းအကြောင်းကြားလာသည်မင်းအမိဘသူလဲတတငကန်လို့ခေါ်ပါတဲ့ပုံမင်းတက်မှုရဲ့မြင်းထင်းမှာမင်းဝင်ငါတည်တယ်ငဆန်ငယ်နောက်မှာအမျက်ပါတဲ့သူပဲသူညကတမန်းကြားမလေးကိုလိုက်ပို့တယ်မဟုတ်လားမူးမချုပ်မီထွက်သွားကြတာပါရှင်ကောင်းတယ်ငါ့ကိုလည်းပြောပါလေဒါနဲ့မင်းတို့ကနေပြီးတော့ပြန်ပါလားသူ့နောက်လိုက်ပါလားသူ့ကိုစောင့်ကြပါပါအင်းအင်းမင်းတို့ထွက်ဖို့ငါအကူညီလိုသေးလားကျွန်တော်မျိုးတို့ညကအားလုံးစစ်စင်ပြီးသားပါပြီဘယ်လိုထွက်ကြမှာလဲစော်ဝါမင်းကိုအကြောင်းရရအောင်မှာမဟုတ်လားဝင်းမူကြီးပဲအကြောင်းကြားပေးစီလိုပါလေကျွန်တော်မျိုးတို့ဟာတာမန်အကျက်သွေးတော်များတာဖြစ်သည့်အတွက်အေးကောင်းပြီငါပဲပြောလိုက်မယ်ရန်အောင်မြင်မင်းတို့ကိုခေါ်သွားဖို့လေပြောစရာရှိသေးတာပါမောင်မင်းတို့ခရီးလန်းတာပါစေဟိုဒါနဲ့လက်ရဘလူရဲ့မြေပုံတွေကဘလူကြောင့်ဟိုတငယ်မအဝတ်ထည်ဖြစ်သွားရတာလုံးငကန်နာဂာများနဲ့တိုက်ပွဲမှာဆက်၍ပြက်ပြက်ပုံတို့ကိုရှင်ပြရသည်ပြုံးလိုက်တီးလိုက်နားထောင်နေပြီးနောက်မင်းကျော်အာဂါကငဆန်နေဖြစ်လိုက်ရင်ဒီလိုကြီးပါမင်းတို့အားလုံးပြန်ပါလာတာတော့ချစ်ချူးစရာပဲဟိုဓာတ်ထိသွားတယ်ဆိုတဲ့တသားရောအခုဘလူနေလဲအမဲဖြစ်နေပါလေဘူမင်းရောအမှတ်မှမရှိပဲကိုမင်းတို့လည်းပြင်ပြီးရင်သွားတော့ငါလဲစော်ဝါမိတ်ထံဝင်ရအောင်မှာမှန်ပါဗျာငကန်နောက်ဆုတ်သွားပြန်သည်ငကန်ငဆန်တဲ့တကယ်လဲရှုပ်တဲ့ကောင်လေငမြထွန်းခေါ်မင်းကျော်အာကတစ်ဖက်လှည့်၍လှမ်းអော်ဤဟိတ်ငတန်ပြန်ကြဖို့ပြင်ဆင်လိုက်တော့ငတန်ညောင်းဟူသည့်ဘူငယ်တူကရှစ်ခိုးကမြင့်တီတော်များထံပြေးသွားလေသည်ယခင်ကတကြေစကန်းချဖို့သည့်ကွင်းပြင်ခက်ကန်းကန်းဝစင်းတလုံးကိုလွှဲခိုးလိုက်သည့်လက်ရဘလူကလဲပြိုသွားသောဝလုံးရှိအားတက်ခါထိတ်ကိုဖြဲ့၍ခွဲလိုက်သည်ဘွားပိုင်းတစ်ခုကိုချုံလျက်မြေပွားပွားဝဲတူးနေပြန်ရကြာညိုအရေးထဲမှထိုင်ကြည့်နေသည်ဆောင်း၏အနာတစကိုအနှဲငယ်လှိဖြက်လိုက်ကဝါထိတ်တွင်ညှက်ချီပြီးဝလုံးကိုတူးထားသည့်ကျင်းထဲသို့စိုက်ထောင်လိုက်သည်ဝလုံးသည်သူတို့ဆင်းသွားမိအရက်ဖက်သို့ကန့်ညွန့်နေပြီးကြိုးတန်းလန်းကြာနေလေပြီးကိုင်းလာတော့ရအောင်သူ့လူများနဲ့အဆက်အသွယ်လုပ်ခဲ့သည်မှာထုံမြသာဖြစ်တော်လဲသူ့သဘောကိုနားလည်၍ရေအိုင်ရှိသည့်ကွင်းပြင်အထိလိုက်လာကြလေပြီးထိုနေရာတွင်စကန်းချရင်အမတ်သားတို့ကိုတွေ့ပါကဆက်မလိုက်ပဲချလျက်ရက်ဆောင်နေကြပေတော်မူ
ตัวนั้นก็จะจ้างอยู่ลากันบุตรหลานได้ชาวตัวจ่ายเลยดิมีมีดูดีตาเรื่องเจ้าสีตาเวียนดีจ้างเงินในตัวมีเงินด้วยกูจ้างแล้วมีตัวนี้ไปพี่ยาจ้างอยู่มาช่วยแล้วจะจ่ายเลยดิเช็คเช็งก็เลยเงาดูแกตัวอเมริกันเนี่ยปีไรตัวไรพี่ลาขอไรลงเลยดิเช็งก็ตัวอเมริกันแค่จ่ายดิตอนนี้กูกู้ไปเลยแต่เพื่อเช่ามาช่วยเรื่องเงาจ่ายอาจารย์จ้างเงินตัวอเมริกันไปเอาเงินในตัวเองเลี้ยงเงาตัวยาดิแต่ยี่วัยกองกองนั้นเอเจ้าหน้าที่เนี
ပြီးရှေးမှာကြာညိုကတလှမ်းချင်းတတိနဲ့ကြီးကဲသွားပြီးထိုးစဉ်ဝယုံပင်နှစ်ခုချားမှကျင်းမြောင်းသောအပေါက်မှလှူရှားမှုကိုမြင်လိုက်ကြသည်ကြားပြူကြီးတကောင်အုံမင်းညောင်နေမှထင်ရှားလာသောမန်ဆွဲကျိုးပြီးကြားဦးသည်သူတို့အားစိုက်ကြည့်ရင်ထွက်လာ၏ကြာညိုသည်လည်းကြားပြူကိုမြင်သောရက်တန်သွားသည်ဖြင့်လက်ရပလူလည်းထိုးနေရတွင်ရက်နေလိုက်သည်တလှုပ်လှုပ်လှမ်းလေသည့်ကြားပြူကြီးမှာပင်လီချိနေနေတော်လဲ ဟန်ပန်မေမောင်းအပြည့်ရှိသည်ဒီယုတ်တိရနန်းကြာညိုကအော်ဟေးလိုက်ခါပြေးသွားပြီးနောက်မော့ကြည့်နေသောကြာဝကြီးကိုပွေဖက်လိုက်ရာကြာအိုကလည်းကြာညိုဤစပင်များကိုပါနှင့်ပုတ်နေပြီတို့ဒီပေါ်တန်ကြောင့်အင်္ဂလိပ်တလုံးလဲညင်ကနေလှုပ်သွားဤတားတဲ့အမေတူခေါင်းပြူလာပြီးငေးကြည့်နေအစုံစုံတဲတခုစီမှလူတူဦးဆင်းလာသည်ဦးစော်လံပင်ကြာညိုဝမြင်ရင်ဝမ်းသာစွာအတန်ပြူဤရွာငယ်လေးမှလူများဟိုမသည်မှထွက်လာကြရ
ရင်တည်နဲ့ဓမ္မကိုပြစ်ချ၍ပြေးဖက်လာ၏။တမိဖြစ်သူဟာလက်မောင်းနှစ်ဖက်ဆုပ်ကိုင်းရင်းအလွန်ပျော်ရွှင်နေဖို့မှာဖုံးမရဖီးမရ။လက်ရဘလူကတော့အယုတ်ဆိုးဆိုးအသားမဲမဲမျက်နှာတွင်အရေးကြောင်းများအထက်ထက်နဲ့လူကြီးတို့ကရှိသည်မျှသွားများပေါ်သည့်အထိပြုံးရင်နေပုံကိုအဝေးမှငေးကြည့်နေလေသည်။ဦးဇော်လျံသည်အာရပါရပြုံးရင်းလက်ရဘလူတန်းလျှောက်လာသည်။အနည်းရောက်သောကိုရှိန်တက်လက်ကအယူအသေးပေးဟန်ပြုသည်ဖြင့်လက်ရဘလူကလည်းသူ့ဟန်အတိုင်းပြန်လုံးလိုက်ပြ၏။စကားအချို့ပြောတော်လဲသူနားမလဲ။ကျေးဇူးတင်ကြောင်းဖြစ်နိုင်သည်ဟုယူဆကပြုံးပြသည်။ကြားပြူကြီးကရက်နေခဲ့ပြီးကြာညိုနှင့်ဥဂရန်သူ့ထံလာနေသည်။အခြားသူများလည်းရှေ့တိုလာကြ၏။ကြာညိုကမိတ်ဆက်ပေးနေပုံရပြီးထိုလူကြီးများကကောင်းတငင်ကြီး။ကြားအိုကစူးစိုက်ကြည့်လျက်ကျေးဇူးကြာညိုမြမလိုပြောလိုက်တော့ကြောင့်လက်ရဘလူအန်အန်တင်ကနှင်းနှင်းချက်ချက်ပြုံးလိုက်ပြီးထို့နောက်သူ့လက်မောင်းကိုလာဆွဲရာလက်ရဘလူကောင်းခါပြလိုက်သည်ညလုံးဝိုင်းကြီးများနဲ့မော့ကြည့်သောကြာညိုအားအချင်းတန်ပြီလေးနှမငယ်ဟုဆိုရာနားလေမလဲမသိတော့လဲခံစားမိသည့်အလျောက်ညလုံးများဆူဆွတ်လာပြီးလက်ကိုမလို့ပို၍ပင်ဆွဲထားသည်ဥကရန်ကလည်းတစုံတစ်ခုပြောလာသည်အနက်ကိုမသိပေလျက်နားလေတို့ရှိနေခြင်းမှာထူဇံလေသည်သူစကားဝယ်ဗရန်ဟူသောအမည်ပါလာရာကြာညိုတရိယာသွားပြီးဗရန်ဟောရင်ဗရန်ပင်မှာလဲဥကရန်ကတမိဖြစ်သူဟာစိုက်ကြည့်နေသည်အပြေမပေးနိုင်ဥဇော်လျံကြာညိုလက်မောင်းကိုစုပ်ရင်းဗရန်ကြံခဲ့ပြီကိုတမိငယ်အိုးကြာညိုမျက်လုံးနဲ့မှမျက်ရည်စာများလွင့်ပြဲသွားသည်မငိုနိုင်တော့အောင်ပြူးကျယ်လျက်တောင့်တောင့်ကြီးဖြစ်သွားလျက်သူကြောင့်ဟူသောအတွေးဝင်လာပြီးယူကျုံမရဖြစ်လျက်စွန်အားနေလေပြီ။သဘောပေါက်သောလက်ရဘလူကကြာညိုဤခေါင်းပေါ်ကိုလက်တင်လာသည်။တို့ရတွင်သူလည်းမိတို့နှစ်တင်ရမည်မသိဖြစ်နေသည်။ပြောလင်လည်းနားလည်းမည်မဟုတ်လူအများရှေ့မှုယင်းနီးလုံးဟန်လည်းမပြသင်။မိကြားဗရန်ဗရန်တီးပြီးတဲ့ကိုကဲပါအောင်ကောင်းကောင်းနေခဲ့နော်အကိုတခုခုမစွမ်းနိုင်ဘူးလား။နှစ်တက်စွာကြည့်ရင်လက်ရဘလူနောက်ဆိုလာသည်။နန်းကြာညိုလှမ်းဆွဲမထားမီတော့မျိုးလုံးအကြောင်သားနဲ့ငေးကြည့်နေစေ။အားလုံးစင်ပြေသွားမှာပါအေးချမ်းပါစေကျွန်တော်သွားတော့မယ်တက်ရဘလူကထမန်းမျိုးနွယ်စုဝင်မိသားစုများကိုဥညွတ်လက်အုပ်ကြီးနှုတ်ဆက်လိုက်ကတမန်းကြားရွာကလေးကိုကြောခံလိုက်သူရင်ထဲ၌လဲဝမ်းနှံ့မှုကြောင့်စွန့်နေနေသည်အကိုဟုရင်သွင်းမှခေါ်လိုက်တော့ကြာညိုဤအတန်ငှတူတူလေးသူလှက်မကြည့်တော့တမန်းကြားများကကြာညိုအားဝိုင်းရန်စုပ်ကင်ထားကြသည်ပြပြကလေးမော့တက်သွားသောလမ်းတိုင်းလက်ရဘလူပြောက်ကွယ်သွားသည့်အချိန်ရွာသူရွာသားများနှင့်နန်းကြညိုမျက်တောင်မခတ်ကြည့်နေကြစဉ်တခါကရေစိန်ချိုးခဲ့ရာရေအိုင်ငယ်၌ကုန်းမောင်တပ်သားများရောက်နေကြပြီးငကန်သည်တိမ်ညံကိုဆွဲလျက်တူလာနေသည့်ပဲမျောနေ၏ငသူရင်ကကြောက်တုံးပေါ်မှထကာလက်ရဘလူ၏ကြောဘက်သို့ကြော်ကြည့်နေသည်ငမြင်တစ်ဖက်လှည့်သွားပြီးရေထဲမှငပြည့်ငချုံစသူတို့လည်းငြိမ်သက်နေသည်မိုးထီအောင်မြင်မသောတောင်ထွက်ကြီးပြီးလျင်မှိုင်းမှိုင်းရီရီဖြစ်နေသည်လို့မိတိစကားမှမဆိုမိကြလက်ရဘလူကရွှေဝါးတစ်ချောင်းခုတ်ပြန်သည်ထို့နောက်တိမ်ပြန်ဤမြင်ကမှသူဤတိုင်းကိုဖြုတ်ကာပက်လာသည့်ဆောင်းကိုလက်ကန်ကြားထိုးသွင်းလိုက်သည်ပါပါရှိရှိဆောင်းလွားကိုဝလုံးထိတ်တွင်ချီနှောင်လိုက်ပြီးကြောက်တုံးများကြားထိုးဆက်လိုက်သည်ဤနေရာသို့ကုန်းမောင်သားတို့ရောက်ခဲ့ကြောင်းအမတ်သားကြားပြူများနှင့်တွေ့ဆုံခဲ့ကြောင်းအမတ်တရအဖြစ်မိုးကောင်းဟွန်နှမ်းမှယူလာသောကြားပြူတစ်စိတ်အလံငယ်ကိုလည်းတပ်သားတဦးကဝါးတွင်ချေလိုက်ပြန်သည်မိုးကောင်းသူတရင်ဆောင်ဆိုင်ရန်ဆေလွတ်ခံရသူလက်ရဘလူမြင်းစီလျှောက်သွားကိုင်း
ngat tu re nga tho nya do yau la bi le nyu thait ko tha u chhon pye phaw la yi a wa yang alan bo ma a phyu yang cha bon yi u gao thait ko twe phyin pan pwin bon da dan phaw aw to ne le tho kha ngak kan ma chi lo do yi khaw ngu tha la yi ti pin ji ti pin yi pin si a myet we do do ti chang sai wen ni se aw tu a nang nge ngai ni di ko la ya blu myin bo yel ye swae no bi tu tho ka chin phit daw le yakhu a kha tu pyan ma lou nai do ngamo ngaturin lo yau la ja bi nau ya twen la ma thu aw ma swae kho tha daw chang tet ta apaw the na nyet niyan shi di do hne do do ti chang dai de le alan ta khu lo di ta man cha mya po aw ni ga di a yet we aw mi be phi chan yi khe ja di ရှိဘုံယတနာနန်းတော်ညီနန်းစမှုဆောင်မူကောင်းမူကြီးစော်ဝါများရှောက်တင်ခဲ့သည့်အတိုင်းတောင်ပေါ်နေတိုင်းရင်းသားတို့ထားနေသည့်အကယ်ပင်ဝေးလံခေါင်သူ၏တွာလာရခက်ခဲပါသည်အလွန်ဆင်းရဲသောအရာများနှင့်လည်းအတူအာနာအရှင်းဆက်ဖြန့်ကျက်ရန်ဝဲနှုံးပါသည်အခွန်အထောက်ကောက်ခံရန်မဖြစ်နိုင်ဆိုသည့်စကားအမှန်ဖြစ်ပါသည်အရှင်ပိုင်းနဲ့နယ်မြေအတွင်းရှိနေသည်ကိုတိကျဟန်လည်းမရှိစော်ဝါများနှင့်ဆက်တွယ်ခြင်းလည်းမရှိဤရကဘာနေကြသူများဖြစ်သည့်အလျောက်ရွှေစက်ကြာဖြန့်တော်မူရန်မလိုပါကြောင်းတတော်ဦးတင်ဝင်ပါသည်ဗျာငမြဲထွန်းလျှောက်၍တည်တံ့သည်များတည်ခဲ့ရပြီငါတရေတခန့်များလူစွမ်းလူစပြခဲ့ကြကြောင်းအရှင်သခင်ဘုန်းကြီးတို့ဆောင်းနှံကြောင်းတဦးတယောက်မှမလျှော့ပါမပြောက်ပြက်အောင်ဆောင်းလျှောက်ခဲ့ကြောင်းကြားရသောကြောင့်အားရတော်မူသည်ဝင်းမှုငဆန်ငယ်အားပစိုးကောင်း၃အုပ်ငွေခွက်၁၀ကိုကုန်းဆလွယ်တစ်ခုရွှေကျိုးရွှေကတစ်ခုစင်ပေါက်တစည်းတနာတော်မူမီဝင်မင်းမှန်လာပါမှတ်သားပစ္စည်းเจ้าမှာဟဲ့ငဆန်ညာဦးကြနင့်အရှင်နဲ့အတူတောင်ဆောင်တော်ကိုအဖူးမြော်ဝင်ငဆန်အဲ့ဒီတော်မှာအလုံးစုံအတွေ့အကြုံကိုရှောက်ဆန်းကြားလာမှန်လာပါမယ်မယ်ဗျာမဲ့နေတခါတဲ့ခေါ်ကြရော့ပေါ့အမ်ဦးအောင်စီရချောင်းဟရာခင်ယွန်းဆန်မျက်စောင်းဝင်လိုက်သည်ထိုအခါမျက်စောင်းမျှမထိုးတတ်ရှာသောပြူးကျဲသည့်မျက်ဝန်းတစ်စုံကိုသူရီးရမိလေသည်